အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒါ Prodigies of Immortal C Friendship Tournament ရဲ့ကျွန်တော်တို့ Playoff Day number 3ကနေပြီးတော့အကုန်လုံးပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ဟုတ်တယ်ကျွန်တော်ဒီနေ့မှာတော့ပထမဆုံးလာမယ့်ပွဲစဉ်ကတော့ YG vs Atlas Esports တို့ရဲ့upper bracket ပွဲစဉ်ပေါ့နော်ဒီပွဲကိုနိုင်တဲ့ upper bracket final ပွဲစဉ်မှာ best of 5ဒီပွဲကိုနိုင်တဲ့အသင်းကတော့ grand final နောက်တစ်ဆင့်မှာလုံးဝအဆင့်သင့်ထိုင်ဆောင်နေုံပဲပေါ့နော်ရှုံးနေသွားရင်တော့ဒါ loser bracket ဆိုတဲ့ lower bracket ကိုတော့ဒါတွားဆော့ရမှာပေါ့လေဒါပေမဲ့ upper bracket final ဖြစ်တာနဲ့အညီပဲပွဲရလဲကျန်းတော့မှာဗျပြီးတော့ Yangon Galacticos မနေ့ကလည်းကျွန်တော်တို့ရဲ့ champion ဟောင်းဖြစ်တဲ့ Falcon Esports ကိုဒါ 2C ဆိုတဲ့ result တစ်ခုနဲ့အနိုင်ရရှိအောင်တော့လုပ်ပြလို့တွားခဲ့တယ်ပေါ့နော်အဲ့တော့အဲ့နောက်မှာထပ်ပြီးပါလာတစ်ခုက Atlas Esports ကလည်းသူတို့ရဲ့ဒါ upper bracket မှာလုံးဝတွေ့သမျှအသင်းတွေအကုန်လုံးရိုက်ချပြီးတော့ upper bracket final ကိုတက်ရောက်လာခဲ့တယ်ဆိုတော့ဟုတ်တယ်တွားပြီးတော့ဒါ YG ကို Atlas Esports ကို short တက်လို့ရမယ်တော့မထင်ဘူးဗျပြီးတော့လည်း Atlas Esports ကရင်တော့က group stage မှာလုံးဝရှုံးပွဲမရှိခဲ့ဘူးပေါ့နော်ဒီစီးနေတခုရင်တော့လည်း Falcon ဆိုတာလည်းရှုံးပွဲမရှိခဲ့ဘူးမနေ့ကတော့ YG ကအဲ့ဒီ winning streak ကိုဖျက်ချနိုင်ခဲ့တယ်ဒီမှာရော Atlas Esports အနိုင်ရရှိမလားဆိုတာကတော့ကျွန်တော်တို့တစ်ချက်တော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်ဗျကျွန်တော်ကိုမိတ်ဆက်လိုက်ကြပါဟုတ်ကျွန်တော်ကတော့ဒီ Prodigies of Immortal မှာ cast ပေးမယ်ကျွန်တော်တို့ caster Ash ပါဗျအဲ့တော့ဒါကျွန်တော်ကတော့ caster fan ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့နှစ်ယောက်ကတော့ဒီပွဲစဉ်အတွက်ဒါတာဝန်ယူတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့တော့မကြခင်မှာတော့ဒါ draft ကတော့အစလို့လာခဲ့မယ်ဗျာဒီက YG အနေနဲ့ဒီတောအတွင်းမှာတော်တော်လေးပြောင်းနေခဲ့တယ်ဗောနော်သူတို့အနေနဲ့ဒါအခုမှပို့ပြီးတော့ strong လာတာကိုတော့ကျွန်တော်အနေနဲ့တွေ့ရှိခဲ့ရတယ်ဗျာအဲ့တော့ upper bracket final မှာတော့ဒါ Atlas Esports နဲ့ Philippines Atlas Esports နဲ့တွေ့ရှိရအောင်ဗျာကဲဘာဖြစ်ကျွန်တော်တို့ bracket လေးတစ်ချက်လောက်တွားကြည့်ရအောင်ဗျာဒါတော့ကျွန်တော်တို့ playoff bracket ပေါ့နော်ဒီချိန်မှာတော့ကျွန်တော်တို့ Fervent နဲ့ Esports နဲ့ Falcon Esports တို့ကတော့ဒါနိုင်ရရှိသွားလို့ရှိရင်တော့သူတို့နဲ့တန်းပြီးတော့ပဲပြီးတော့ပဲတွားတော့မယ်ဟုတ်တယ်ပြီးတော့လဲကျွန်တော် Rookie Project နဲ့ Kosa Nostra နဲ့နိုင်တဲ့အသင်းတွေကကျွန်တော် Fervent Esports နဲ့ Falcon Esports နဲ့နိုင်တဲ့အသင်းအဲ့မှာထပ်တွေ့မယ်ပေါ့နော်ထပ်တွေ့ပြီးတော့ကျွန်တော်တို့ဟို upper bracket final ရှုံးတဲ့အသင်းကသူတို့နှစ်သင်းနဲ့နိုင်တဲ့အသင်းနဲ့ပြန်တွေ့မယ် lower bracket final ပွဲလည်းရှိပါအောင်ပဲဗျာအဲ့တော့ဒါဒီနှစ်သင်းတွေကနိုင်တဲ့အသင်းကတော့တွေ့တော့မယ်ပေါ့နော် Fervent နဲ့ Falcon Rookie Project နဲ့ Kosa Nostra ပွဲကြီးကလည်းရှိလို့လာအောင်မယ်ဗျအဲ့နောက်မှာဒါအခုပထမဆုံးပွဲစဉ်နေနဲ့ Yangon Galacticos နဲ့ Atlas Esports ဘယ်သူကတော့ lower bracket ကိုဆင်းသွားပြီးတော့ဘယ်သူကတော့ grand final မှာမိန်ထိုင်ဆောင်နေရထိုင်ဆောင်မလဲဆိုတာတော့မကြခင် first of fight ကျွန်တော်တို့ပွဲစဉ်မှာအဖြေတော့ပေါ်တော့မယ်ဗျဟုတ်တယ်ဆိုတော့ကျွန်တော်တို့upper bracket ပွဲစဉ် final နောက်ဆုံးပွဲစဉ်ကတော့ best of 5ပွဲစဉ်လည်းဖြစ်တယ်မနေ့ကဆိုရင်လို့ရှိရင်လည်း YG အသေးအနေနဲ့ကတော့လုံးဝဂျိုကူရဲ့ set ဘယ်လောက်ထိကျန်းပြလဲပြီးတော့လည်း Captain Air Force ရဲ့ racket ဖမ်းချက်တွေဘယ်လောက်ထိကောင်းလဲဆိုတော့ကျွန်တော်တို့အကုန်လုံးပရိသတ်တွေကိုလို့ဟင်ကနေဟာကနေဖြစ်သွားအောင်ကျန်းပြခဲ့တယ်ပေါ့နော်ဒီနေ့ရောဘယ်လောက်လုံးပြနိုင်မလဲပေါ့ဒီက team chemistry လည်းတော်တော်လေးမိလာတာတော့တွေ့ရတယ်ပေါ့နော်ပြီးတော့သူတို့အနေနဲ့ဒါ champion pool အရာကော draft အရာကောတော်တော်လေးလှုပ်ထားနိုင်တယ်ဆိုတော့ကျွန်တော် Atlas Esports Wi-Fi H တို့ Fervent တို့ကလည်းဒါတွားပြီးတော့နောက်လို့တော့မပေါဘူးဗျဒါကတော့ most pin move နှစ်တင်းလုံးရဲ့ move လေးတွေပေါ့နော်တစ်ချက်ကတစ်ဖက်က Yangon Galacticos နေနေကတော့ဒါ Relia တို့ Galio တို့ပဲအများဆုံးပစ်ထားပြီးတော့ Z တို့ Carmel တို့သူတို့အနေနဲ့ banning list ထဲမှာပဲအများဆုံးထည့်ထားသေးတယ်ပေါ့နော်ဒါကတော့ Atlas Esports နဲ့ Yangon Galacticos နှစ်တင်းကြားမှာတွားပြီးညီတဲ့ပုံစံလေးတစ်ခုပေါ့အဲ့နောက်မှာဒါ Atlas Esports အနေနဲ့အများဆုံးပစ်ထားတာကတော့သူတို့အခါလီနဲ့စစ်ပြဟုတ်တယ်ဆိုတော့တို့ကတော့ most ban အတူတူပဲ Z နဲ့ခါမယ်နှစ်သိန်းလုံးကတော့ benefits တွေကတော့ most ban တွေသွားတူနေတယ်မတူတာကျွန်တော် Atlas Esports ဘက်က first benefits နေနဲ့ကတော့ Santa ကို ban ပြီးတော့ဒီဘက်က YG အနေနဲ့ကတော့ Chase ကပုံ damage တွေကိုသူတို့မလိုချင်သူတို့ရဲ့ chemistry ကိုဖြတ်မှာသူတို့ကြောက်တယ်ဆိုတော့သူတို့ Chase ကို first benefits နေတော့ထည့်ထားတယ်ဗျဒါမှဒါမှ strong ရဲ့ champion တွေပဲပေါ့နော်ပြီးတော့ Santa ဆိုတာကလည်းပဲ Philippines တင်းတွေတော်တော်များများကျွန်တော်တို့အများအားလို့ ban နေကြပေါ့နော် ban လေး ban တာလည်းရှိတယ်ကျွန်တော်တို့တွေးခဲ့ရလို့တပွဲလားနှစ်ပွဲလားပဲမသိဘူးရှိသေးရဲ့ဗျဒါပေမဲ့အဲ့တပွဲနှစ်ပွဲမှာဒီ Santa ကတော်တော်လေးကိုဟိုလောက်ကွက်ပြသွားတယ်လို့မျိုးပဲဒါ performance တော်တော်ပြသွားခဲ့တာဆိုတော့လည်းပဲသူတို့အနေနဲ့ ban list ထဲထည့်ရတာတော့ဒါမမဟုတ်ပြီးတော့တစ်ဖက်ကဒါ YG ရဲ့သူတို့ champion တွေ signature တွေဒါ draft ရဲ့ mainly ဖြစ်ပါတယ်ဆိုတော့ champion တွေကိုတော့ ban list ထဲတော့ထည့်အောင်မယ်ဗျအဲ့တော့ Carmel Morgana တို့ပဲ ban list ထဲတော့ထည့်ထားသေးတယ်ဒီမှာတော့ကျွန်တော်တို့ Z ကိုတော့ထပ်ဘန်လိုက်ပြီဆိုတော့ Galio နဲ့ Set နဲ့တော့လွတ်နေသေးတယ်ကျွန်တော် Atlas Esports first page ရတာသူတို့ဘာပက်မလဲပေါ့နော်သူတို့142 straight situation ကိုမှယူမလားဆိုတော့ပြောရတဲ့အတိုင်းပဲကျွန်တော် Set ကိုတော့ first page အနေနဲ့ထုတ်သွားခဲ့ပြီဗျာဒါ Set ကတော့ support တယောက်အနေနဲ့လဲဆော့လို့ရသလိုမျိုးပဲကျွန်တော် Brown Liner အနေနဲ့လဲဆော့လို့ရသေးတယ်ပြီးတော့သူ့ရဲ့ဒီရှီရတော်တော်လေးတော့နပ်ထားရဲဆိုပေမဲ့ OB တော့ဖြစ်နေသေးပါပဲအဲ့နောက်မှာတော့ Yangon Galacticos ကျွန်တော်တို့ပိုတရက်စစ်ကိုတော့ပြန်ပြီးတော့ယူထားသေးတယ်သူတို့ Rakan နေပါများထပ်ပစ်မလားတော့မသိဘူးပြ i4 champion လေးပေါ့ဟုတ်တယ် Galio တွေလည်းလွတ်နေသေးတယ်သူတို့စောစောစီးစီးရွေးချယ်တိုင်းတော့ရွေးချယ်လို့ရအောင်ပြောလိုက်တဲ့အတိုင်းပဲ Galio စစ်ဂျူတပေါက်တော့ကျွန်တော် YG ဘက်ကတော့စပြီးတော့ထုတ်ပြလိုက်ပြီဗျဒါပေမဲ့ခုနောက်ပိုင်းသိရတဲ့အတိုင်းပဲ Galio က pick rate အရင်
များတော့များနေသေးတယ်ပေါ့နော်ဒါပေမဲ့တချို့ region တွေမှာတော့ဂါလီကိုတိတ်တော့မဖိတော့အဓိကသူ့ရဲ့ဒီ hero entra ခုံစင်းတဲ့နေရာကြလို့ရှိရင် time delay လေးနည်းနည်းဖြစ်တယ်ပေါ့နော်အဲ့ကာလာတစ်ခုမှာဒါဒီဘက်က stamp ဘာ crowd control ပါတဲ့ sub တို့ oriana တို့ကထပ်ပါလာပြီးတော့တော်တော်လေးတော့ take care လုပ်ပြီးတော့ hero entra ကြမှာရမယ်ပေါ့နော်နှုတ်မို့ဆိုလို့ရှိရင်တော့ဒါပြဿနာတွေအများကြီးတော့တက်သွားနိုင်သေးတယ်ဆိုပေမဲ့တစ်ဖက်ကတော့ oriana နဲ့တူပဲဒါ listen တို့တော့သူတို့ရွေးချယ်ထားတည်ရဗျ။ဒီကတော့ကျွန်တော် Atlas Esports အနေနဲ့က knockback champion နေဒီကတော့ဟိုလိုပြော face breaker တို့ဟိုက dragon race တွေလို့ knockback ဖြစ်မဲ့အားဒီဟိုသူတို့စပြီးတော့ပဲ spell တွေကိုရွေးချယ်ထားတာကိုလည်းတွေ့ရတယ်။တစ်ဖက်ကလည်း YG အနေနဲ့ကတော့ Joku ရဲ့ Darius ကိုလည်းထပ်ပြီးတော့ပဲထုတ်ထားရဲဆိုတော့သူတို့ banning face တွေကိုတစ်ဖက်ပြန်နေလိုက်တစ်ဖက်ကတော့ကျွန်တော် Oriana တွေပါထုတ်ထားတော့ AP တွေပါသွားလို့ရလို့ mid တွေပါလည်းသွားလို့ရမယ်။ Jungle ကလည်းထုတ်ပြီးသွားပြီဆိုတော့ support တွေဘာတွေ ban ရင်တော့ ban အောင်မယ်ပေါ့နော်။ဘာလို့လဲဆိုတော့ set support လည်း solid တော့ရှိပေမဲ့ဒီမှာကတွေ့လေးရှိတာက Baron Laner ဆက်ပဲတွေ့ရတာများတယ်ဆိုတော့သူတို့ support လေးကိုလည်းနည်းနည်းရွေးချယ်ပြီးတော့ ban တင်တယ်လို့ထင်တယ်ဗျအဲ့တော့ဒါ ADC ကလည်းမထွက်သေးဘူးဒါပေမဲ့ Oriana ABC ထွက်နေတဲ့အနေထားဆိုYangon Galacticos အနေနဲ့ကလည်းတစ်ဖက်က champion တွေကိုလိုက်တော့ပိတ်နေသေးတယ်ပေါ့နော်ပြီးတော့ဒါ smashing ဝါတဲ့အတိုင်းပဲသူတို့နေ Falcon တော့ ban list ကိုထည့်ထားသေးတယ်အဓိကတော့သူတို့အနေနဲ့ဒါ support ကျွန်တော်ထင်တယ် Gali က support ပဲဖြစ်ဖို့များသွားလိမ့်မယ်ဘာလို့လဲသူတို့ fat bit ရထားတဲ့အနေထားမှာဒါ Rakan ban ထားဆိုတော့ Doffy ရဲ့ champion ပဲထပ်ထွက်လာမလားဒါမှမဟုတ်လို့ရှိရင်ကျွန်တော်ပိုတီရဲ့ဟိုတရက်ကော်ကီထွက်လာပြန်ပြီပေါ့နော်တစ်ဖက်ကတော့ဂျန်ဂလာတွေကိုတော့Atlas Esports ဘက်ကတော့ပိတ်ထားတယ်ပေါ့နော် YG ဘက်ကလည်းတိုဖီဂျန်ဂယ်မထွက်လာသေးတဲ့အနေအထားတစ်ခုမှာတစ်ဖက်ကတော့ဂျန်ဂယ်တိုဖီကိုတော့လိုက်ပြီးတော့ထောက်ထားတာတော့တွေ့နေရတယ်သူတို့ Zik အနေနဲ့တော့ဘာပြေအောင်မလဲပေါ့ဒီကသူတို့ဘက်က ADC နဲ့ support လေးတွေနဲ့လိုအပ်နေရဆိုပြောရတဲ့အတိုင်းပဲသူတို့ Barres က chain နေ piercing arrow တွေ armor penetration တွေလည်းဒီပွဲမှာထပ်ပြီးတော့မတွေ့ရအောင်ပါဗျာဂျိုကူနဲ့ကျွန်တော်တို့ iFout တော့ကတော့ဒါတော့နိုင်မေးဖြစ်လာအောင်ပဲပေါ့နော်သူ chain of correction တွေနဲ့တူပဲဒါ armor penetration တွေကပြီးတော့ anti heal ကလည်းသူ့ရဲ့ဒီ availability 3မှာပါနေသေးတဲ့အနေထားဆိုတော့တော်တော်လေးတော့ဒီလိုမျိုးဒါ heal လို့ပြီးတော့ဒါမာရဲ့ champion တွေ armor ကောင်းတဲ့ champion တွေတော့ကတော့တတိထားသေးရပဲဆိုပေမဲ့တစ်ဖက်မှာလည်းပဲ trash ကိုတော့ပြန်ပစ်ထားသေးတယ်ဒီကတော့တစ်ဖက်ကကောင်တွေကြီးလိုက်မယ်ဆို diamond ကောင်တွေနည်းနည်းလေးများတယ်ဗျ Galio တို့ကျွန်တော် Darius တို့ကျွန်တော် Poti ရဲ့Falcon လည်းရှိအောင်မယ် Falcon လေးနဲ့သူဝင်လာလို့ရနေသေးရဆိုတော့ Tassander နဲ့ပဲကောင်းကောင်း control လေးလုပ်ထားလို့ရအောင်မယ်လို့သူတို့အနေနဲ့မျှော်လင့်ထားတဲ့ပုံစံမှာတော့ရှိရဗျဒိုဖီကတော့သူ့ရဲ့လုံးဝဟို accessory တိုက်ချန်မြန်ဖြစ်တဲ့ Khazit ကိုလည်းဆက်ပြီးတော့ရွေးချယ်တာအဓိကတော့ဒီပွဲမှာ Atlas Esports ဘက်ကလုံးဝကိုချုပ်ထားမဲ့ champion မျိုးတွေ knockback ဖြစ်မဲ့ champion မျိုးတွေ CC နည်းနည်းလေးများနေတာကိုကျွန်တော်တွေ့နေရတယ်ပေါ့နော်ဆိုတော့ကျွန်တော် YG အနေနဲ့နည်းနည်းထိတ်ခဲပြီးစောမှာတော့ရမယ်ပြီးတော့နောက်ကပိုတီရဲ့ပုတ် damage တွေကောင်းကောင်းပေးနိုင်မှုအတွက်လည်း Cafe Air Force က Galio ရဲ့ baby sitting တွေလည်းကောင်းကောင်းလိုအပ်လိုမျိုး backline နိုင်မဲ့ Dofi ရဲ့ Khazit ကိုလည်းတွေ့လိုအပ်နေရပေါ့နော်ဒီက Vara ကတော့ mobility အရင်မများဘူးဆိုရင်ဒီထားမှာ Khazit နဲ့တော့ control လို့ရှိရင်တော့ထိန်းလို့ရတယ်အဲ့တော့ဒါပေမဲ့တစ်ခုတတိထားမှာကစက်က battle initiate လုပ်ပဲ Lesion က battle initiate လုပ်ပြီးတော့ပဲ thrash နဲ့ battle ဂျားထဲမှာပဲ but ဒါ backline မှာရှိမယ် Oriana နဲ့ကျွန်တော်တို့တစ်ဖက်က Vara ကိုတော့ Lesion လေးလုပ်ပေးပဲနဲ့တူပဲအဲ့တော့တစ်ဖက်ကYangon Galacticos draft ကိုကြည့်ရင်အဲ့လိုပဲသူတို့အနေနဲ့လည်းဒါ Joku ရဲ့ Darius ကိုပဲခေါင်းတိုးခိုင်းပြီးတော့ကျွန်တော် iFout အနေနဲ့လည်းဒါအရင် front line လည်းမဟုတ်တခါတည်းတော့ဝင်ဖမ်းပြီးပဲပေါ့နော်ဒါပေမဲ့ back line မှာရှိနေတဲ့ Zit တို့ဘာလို့လဲပြန်ကြည့်ပေးရအောင်မယ်ဆိုတော့နှစ်သိန်းလုံးနည်းနည်းလေးတော့ restore များတယ်သူတို့ draft လေးကသွားပြီးတော့တူတလူလေးရှိရဆိုတော့တတိထားပြီးတော့စောက်အောင်မှာတော့အမှန်ပဲဗျဟုတ်တယ်ကဲဆိုတော့ကျွန်တော်တို့လည်း Dragon နေတဲ့ပြီးသွားပြီဆိုတော့ကျွန်တော်တို့ in game ထဲမှာအတူပဲကျွန်တော် Kasa 2ယောက် casting နေတဲ့အတူပဲပြန်လာခဲ့ပါဦးမယ်ဗျပြန်လာခဲ့ပါဦးမယ်ဗျโอเคအားလုံးပဲစောင့်မျှော်နေကြတယ် Atlas Esports vs Yangon Galacticos တို့ရဲ့ Upper Bracket Final ပွဲစဉ် game number 1ကတော့စတင်လို့တော့လာခဲ့ပြီဒီပွဲမှာနည်းနည်းလေးထူးဆန်းနေတာတစ်ခုကတော့ကျွန်တော်တို့ Koki ရဲ့ Mid Ace Koki Mid ကဘယ်လောက်ထိလုံးပြနိုင်မလဲဆိုတာလဲ YG ဘက်က Dragon လေးကတော့နည်းနည်းလေးစကားတော့စပြောလာပဲပိုတီးရဲ့ Post Damage တွေရောတစ်ဖက်ကကျွန်တော် Barres တို့ Zik တို့ကိုကောင်းကောင်း control နိုင်ပါမလားဆိုတာကလည်းဒီပွဲမှာတော့အဆုံးဖြတ်တော့ဖြစ်အောင်ပါဗျာဒါ Atlas Esports နဲ့ဆိုင်လို့ရှိရင် Yangon Galacticos ရဲ့ draft ကပို့ပြီးတော့လေဂိမ်းမှာတော့အဆင်ပြေနိုင်မဲ့အနေထားမှာတော့ရှိရပေါ့နော်ဒါပေမဲ့ဒါ Atlas Esports ဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်သူတို့ဘက်ကလည်း Lesion တစ်ကောင် Faden တယောက်လောက်ပဲဒါနည်းနည်းလေးပို့တဲ့ရှယ်ကြောက်အောင်ပါပဲဒါပေမဲ့ဟုတ်တယ်သူတို့ဘက်ကလည်းလေဂိမ်းမှာတော့ဆိုင်လို့ရနေသေးတယ်ဒီက Oriana ရဲ့ဒီ command ဘောကထွက်လာမဲ့ damage တွေ short way ရဲ့ damage တွေတော့တော်တော်လေးတော့ Yangon Galacticos ခဲလုံးမှတော့ရအောင်ပဲပြီးတော့
တခုရှိတာ sub နဲ့ခေါင်းဝင်တိုးမယ်ဆိုလို့ရှိရင်နောက်က command ball ကိုပဲ sub ပေါ်မှာတင်ပေးပြီးတော့ short way က control လုပ်လို့ရနေတဲ့အနေထားဆိုတော့ potato ဘာလို့ blind လေးမှာတော့ position ခဲမှာတော့ရမယ်ဗျမနေ့ကလည်းပဲဒါ potato ဘာလို့နည်းနည်းလေးတော့ဟို out of position လေးဖြစ်သွားတတ်တယ်ဆိုတော့ is ရဲ့ mic ကလည်းပဲဘယ်လောက်ထိအလုပ်ဖြစ်မလဲဆိုတော့တစ်ချက်တော့စောင့်ကြည့်ရပါဦးမယ်အဓိကခုနဗန်ပြောသွားသလိုပဲပေါ့နော်လောက command ball ကို set နဲ့ထည့်ပေးလိုက်ပြီးမှ show stopper နဲ့ကောက်ပြီးတော့ back line နဲ့ကိုပြေးပြီးတော့ဝင်လိုက်ပြီးတော့နောက်က short way နဲ့ combo တစ်ပေါက်ကလည်း YG အနေနဲ့တော့နည်းနည်းတော့ထိတ်ခဲမှတော့ရမယ်အနေထားပဲဗျပြီးတော့လေ Baron Lane ကိုကြည့်မယ်လို့ရှိရင်တော့ပွဲတိုင်းနှီးပါတွေးနေကြဖြစ်တယ်ကျွန်တော် Darius နဲ့တစ်ဖက်က set က Baron Lane ထိန်းတာလေးတော့တစ်ချက်တော့တွေးရအောင်မယ်ဒါပေမဲ့လည်းနှစ်ယောက်လုံးက Omniverse Champion တွေ Region တက်တဲ့ Champion တွေဆိုတော့အဲ့လောက်ကြီးတယောက်နဲ့တယောက်ဖျက်ဖို့ဆိုတာလည်းလွယ်ဦးမှာတော့မဟုတ်သေးဘူးဂျန်ငယ်တွေဘာကြီးရလည်းဒီချိန်နေတစ်ခုမှ Scutler တွေကိုတော့ကိုကြီးတော့စားသုံးနေသေးပဲဆိုတော့ trade ထားတဲ့သဘောမျိုးမှာတော့ရှိရပြီးတော့လည်းတစ်ဖက်ကဂျန်ငယ်တွေကိုတော့သွား invade နေရတယ်လို့တွေ့ရတယ်ဗျဒီကတော့ဒါ Atlas Esports playing style တော့ Yangon Galacticos နဲ့ကောင်းကောင်းနားလည်နေပုံစံပဲဗျသူတို့အနေနဲ့ပုံမှန်ထုံးစံတိုင်းပဲပေါ့နော်ဒါ bat တွေတော့ invade ပြီးဆိုပေမဲ့လည်း iPhone ကတော့တစ်ချက်တော့ပြန်လာကြည့်ပြီးသားတည်တယ်အဲ့တော့ Fate အနေနဲ့ကလည်း make up ပေးမဲ့ is ရဲ့ damage တွေပြီးတော့ဒါ Galio ရဲ့ Juran နဲ့ control လုပ်တာတွေ justice pump ပေးရတွေကနည်းနည်းလေးအားလေးမှာဟို enough ဖြစ်နေတဲ့အတွက်ကြောင့်ပဲသူ့အနေနဲ့ risk မယူဘဲနဲ့ပဲပြန်ပြီး forward လာတော့ back ကတော့ invade တာတော့မအောင်မြင်သွားဘူးဗျတစ်ဖက်ကဒါ back invade တာမအောင်မြင်သွားတဲ့အတွက်ကြောင့်မို့လို့ဒီ blue back စုံတဲ့ကိုလည်းပြန်လာမယ်ဆိုတော့လည်းပဲတစ်ဖက်က Dolphin နဲ့ realize ဖြစ်ပြီးတော့ပဲသူ့အနေနဲ့ပြန်ပြီး forward လာတယ်ပေါ့နှစ်သင်းလုံးတော်တော်လေး might တဲ့ playing style တော်တော်လေးတော့ဟိုဒါဘယ်လိုပြောရမလဲ playing style တို့နားလည်ပြီးတော့ပဲအကောင်းဆုံး focus လာနေတာတော့ကျွန်တော်မြင်တွေ့နေရသေးရဲ့ဗျ YG နေနဲ့လည်းဒီပွဲမှာတော့ Baron Lane River တစ်ချောင်းမှာ vision word တွေအပြည့်အဝထောင်လာတာကိုလည်းတွေ့ရသူတို့နေဒီပွဲမှာတော့ Baron Lane ကိုတော့နည်းနည်းလေးပို့ပြီးထိတ်ခဲပြီးစော့နေရလို့လည်းမြင်တယ်ဂျိုကူနေနဲ့ကလည်း level 5ဒီပါကြီးရာဝိုက်ဆိုတော့ Notion ဒီပါတွေနဲ့နည်းနည်းတော့တစ်ဖက် control ထူရမယ်ဆိုပေမဲ့လည်းတစ်ဖက်က Haymaker ရဲ့ healing effect တွေနဲ့အတူပဲရှိတွေကတစ်ဖက်ကဂျိုကူအတွက်တော့နည်းတော့ပြဿနာတော့တက်နေတယ်ဗျအားလေးမှာတော့သူတို့အနေနဲ့ objective ဒါရော Yangon Galacticos နေတယ်ကတော့ objective ပဲတည်ပြီးတော့ treatment နေထားမှာတော့ရှိရပေါ့နော်ဒီကသူတို့အနေနဲ့အားလေးမှာတော့ damage output ကတော့ enough ဖြစ်မှာမဟုတ်ဘူးပြီးတော့ Dolphin ကလည်းအားလေးမှာ squishy ရန်ဖြစ်နေအောင်ပဲပေါ့နော်အဲ့အတွက်ကြောင့်မို့သူတို့အနေနဲ့ objective trade ဖို့ပဲရွေးချယ်မယ်ဆိုပေမဲ့တစ်ဖက်က Atlas Esports ဗတ်တယ်ကိုမရရအောင်လိုက်ဆိုင်မယ်နေထားမှာရှိရဗျဒီက leasing ပါနေတဲ့နေထားပြီးတော့ Viper H ရဲ့ damage ဒီချိန်မှာတော့အများကြီးဖြစ်နေပြီပေါ့နော်ဒါဂျိုကူတော့မှ controlling လုပ်ထားနိုင်တဲ့အနေထားဆိုတော့သူတို့အနေနဲ့ကဗတ်တယ်ဆိုင်မှုပဲရွေးချယ်မှာပဲအဲ့တော့ timing ကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်လည်း3မိနစ်ခွဲ4မိနစ် timing တစ်ခုရောက်တော့မယ်ဆိုတော့မကြာခင်မှာတော့ကျွန်တော် Ocean Train နဲ့တူပဲ Rift ကတော့စပြီးတော့ထွက်လာတော့မယ်ဗျစောစီ timing တခုမှာတော့ Atlas Esports ဘက်ကတော့ mid နားမှာ mid ကိုတော့ Zig ကိုတော့စောစော City တော့ famous space လေးကိုလိုက်ရှာနေတယ်လို့တွေ့ရတယ်တစ်ဖက်ကလည်း Fury နေနဲ့ကလည်းနည်းနည်းလေး baby sitting နဲ့ထိုင်ပေးတာပေါ့နော်ဒီပွဲမှာဒီဘက်တဲ့တစ်ခုမှာ Zig ရဲ့နည်းနည်းလေး piercing arrow တွေ armor penetration တွေနည်းနည်းလေး damage မလောက်သေးဘူးဆိုပေမဲ့လည်းသူ့ရဲ့ damage output နဲ့အတူပဲ objective ကိုတော့ရောက်အောင်ဆိုင်မဲ့သဘောမျိုးမှာတော့ရှိရဗျဒါဘလိုင်းနဲ့အနေထားပြန်ကြည့်ရမယ်ဆိုလို့ရှိရင်လည်းနှစ်သိန်းလုံးကဘလိုင်းနဲ့မှာနည်းနည်းလေးအရေးပါတဲ့ champion တွေပစ်ထားတာဆိုတော့လည်းပဲထိတ်ခဲလောက်ရမှာပေါ့နော်အဲ့တော့ Yangon Galacticos အနေနဲ့ leg game သွားမယ်ဆိုလို့ရှိရင်တော့ Drake ယူတာပိုကောင်းတယ်ဆိုပေမဲ့ဒါ trade ကမဲ့ဒီထားဆိုတော့သူတို့လည်းတစ်ဖက်ကမရွေးချယ်တဲ့ objective ကိုပဲရွေးချယ်ပြီးတော့ပဲယူရမှာဗျအဲ့တော့နည်းနည်းလေးတော့ risk တော့များနေသေးတယ်ကျွန်တော်ပြောခဲ့သလိုမျိုးပဲဒါ Yangon Galacticos ဒါနည်းနည်းလေး objective trade ကိုရွေးချယ်လိုက်တဲ့အပြင်မှာ Atlas Esports အနေနဲ့လည်းသူတို့ဒီချိန်မှာဗတ်တယ်မဆိုင်ရင်တည်းရဲ့ပုံစံမှာတော့ရှိရဗျသူတို့အနေနဲ့ကလည်းဟို Drake လေးကိုနည်းနည်းလေးစုပြီးတော့ပဲဗတ်တယ်ဆိုင်မဲ့ late game ဗတ်တယ်သွားဆိုင်မဲ့သဘောမျိုးမှာတော့ရှိရပေါ့နော်ဒါပေမဲ့လည်း objective ကတော့ဒီချိန်နေတစ်ခုမှာတော့ trade လိုက်ပြီးတော့ပဲ Atlas Esports အနေနဲ့ Dragon လေးကိုတော့ lane နဲ့ position တော့လုံမယ်တစ်ဖက်ကကြည့်မှဆိုလို့ရှိရင်လည်း YG အနေနဲ့ကတော့ Rehera တွေပါရာဝိုက်ဆိုတော့ဒီ Rehera နဲ့ lane position တွေကောင်းကောင်းလှုပ်ပြီးတော့ပဲနည်းနည်းလေး famous space ပိုရှာတာတော့ go different လေးနည်းနည်းဟောင်းလှုပ်ထားမှပိုအဆင်ပြေပဲဗျis နေအောက်မှာတော့3ယောက်လုံးကိုပဲဒါ controlling လုပ်ထားရတယ်ဒါပေမဲ့နောက်မှာခါလီကိုလည်းရှိနေသေးရဆိုတော့ hero antron ကတော့ကြာလာပြီးလိုက်ပြီပေါ့နော်အဲ့တော့ safe ဖြစ်ဖို့ပဲဆိုပေမဲ့တစ်ဖက်က G4 တော့တွေးနေနေဗျဟိုဘက်မှာလည်းဒါပြေးပြီးတော့ controlling လုပ်ထားပြီးတော့အရင်တော့မလို့ဒီဘက်မှာတော့ဒါ is အနေနဲ့ G4 တယောက်ကိုတော့ရသွားသေးတယ်အဲ့တော့ Z ကတော့ပြန်ပြီးတော့ပဲ chain correction နဲ့ပြန်ပြီး controlling လုပ်ထားရဆိုမှ damage output ကအနက်ပြမှာမဟုတ်ဘူးတစ်ဖက်ကလည်းပဲဒါ iPhone ရှိနေသေးတဲ့အနေထားဆိုတော့ Yangon Galacticos first blood ကိုတော့သူတို့အနေနဲ့စတင်ပြီးရရှိသွားပြီးတော့ပဲ mid မှာလည်းပဲ pushing လုပ်ဖို့တော့ try တော့လုပ်နေပါသေးတယ်ဟုတ်တယ်တစ်ဖက်ကအချိန်နေ Atlas Esports အနေနဲ့က Dragon လေးကိုနည်းနည်းလေး focus လုပ်နေတဲ့အချိန်မှာ YG ဘက်ကကောင်းကောင်းသဘောပေါက်ပြီးတော့ melee T1 တော့ try နေတဲ့သဘောမျိုးမှာတော့ရှိတယ် T1 လည်းရာဝါးဆိုတော့ဒီချိန်နေတစ်ခုမှာတော့တော်တော်လေးကိုအဆင်ပြေတယ် first blood လည်းရ melee T1 လည်းရဆိုတော့ဒီတစ်ခါတော့ Topi အနေနဲ့ကတော့ Baron Lane ကိုတော့နည်းနည်းလေး focus ပြန်ထားမဲ့အနေအထားမျိုးမှာတော့ရှိတယ်တစ်ဖက်မှာလည်းကျွန်တော်တို့ Wi-Fi X ကိုတော့ 2% ဝယ်အချိန်နေတစ်ခုနဲ့ပြန်မေးဖို့တော့ကြံနေပေမဲ့လည်းပေးနာမှာ show stop မှာ3နာပဲနောက်မှာတော့ Missile Barrage နဲ့တောက်လျှောက်ကိုလိုက်ညှော်တဲ့ damage အောက်မှာပဲတစ်ဖက်က Wi-Fi X အနေနဲ့တော့ပေးလိုက်ရပြန်ပြီဗျ Wi-Fi H အနေနဲ့ကလည်းသူသွားတဲ့ item လည်းပဲဒါ Black Cleaver ဆိုတော့
ရဲတော့ strong ဖြစ်မှာမဟုတ်ဘူးဗျဒီက diamond blade တွေပါလေမပါသေးတဲ့အနေထားဆိုတော့ Joku နဲ့ဒါ Izzy ပေါင်းပြီး damage အောက်ပို့တော့ခံနိုင်မှာဒီက Izzy အနေနဲ့ကလည်းသူ့အနေနဲ့ black တွေပါလာပြီဆိုတော့ damage အောက်ပို့တော်တော်လေးများနေပြီပိတ်တော့ဒီဘက်မှာ Toffee control လုပ်ဖို့ကြိုးစားနေရင်းနဲ့ပဲ Dasana ကတော်တော်လေးကောင်းသွားပြီ Flame နဲ့တော့ပြန်ပြီး control ရဆိုတော့ Toffee အင်္ဂလိပ်တော့ show ခံထားရတယ်ဒီဘက်မှာလည်း i4 သူ့အနေနဲ့ဒါ save ပေးဖို့ကြိုးစားနေရင်းနဲ့ပဲ thrush damage တွေအောက်မှာတော့ကြာသွားတယ်နောက်က Fear ရဲ့ arrow တစ်ချက် Zeke အနေနဲ့နောက်တစ်ခေါက်ပဲရရှိအောင်ပဲယူသွားပြီးတော့ပဲဒါ revenge တော့လုပ်နေပြီဗျအော်တက်ဆဲနဲ့လမ်းဆွဲတယ်မမိတော့မမိသေးဘော်ကရိုက်လေးရှိသေးတော့နည်းနည်းလေးလုံးချင်တယ်ဆိုပေမဲ့လည်းချဲရကွာမိတယ်နောက်မှလည်း Mega Inferno ဘုံနဲ့3ယောက်လုံးပြေးပြီးတော့ control ပေးရတယ်ဆိုပေမဲ့လည်း3ယောက်တယောက်ဆိုတဲ့အနေထားကြီးကတော့အရင်လုံးလို့ကြာမှာတော့လွယ်အောင်မှာတော့မဟုတ်သေးဘူးပြပြီးတော့လေသူ့ item အခုမှ looter echo တစ်ချောင်းပြီးရဆိုတော့ damage အောက်ဘောကနေနည်းနည်းလေးများပေမဲ့လည်းအရင်ဝင်တိုးဖို့ဆိုတော့လွယ်အောင်မှာတော့မဟုတ်သေးဘူးပြပြောတာသလိုပဲ set အနေနဲ့ကလည်း black cleaver အရင်သွားရတဲ့အတွက်ကြောင့်မလို့တစ်ဖက်က Joku နဲ့ရှင်မေးတဲ့အခါမျိုးမှာတော့အဲ့လောက်ကြီး strong ဖြစ်အောင်မှာတော့မဟုတ်သေးဘူးဗျ1v1 saturation တဲ့ဆိုင်လို့ရှိရင် set က battle မှာတော့ပို့ပြီးတော့ဒါ useful တော့ဖြစ်တယ်ပေါ့နော် direct ကိုတော့ 1v1 saturation မှာမေးလို့ရမှာမဟုတ်ပြီးတော့ပြဿနာတစ်ခုကပိုတေးအနေနဲ့လူရန် echo ပါလာပြီဆိုတော့ Atlas Esports အနေနဲ့ပိုတေးရဲ့ program တွေကိုခဲလုံးနေရတဲ့အပြင်မှာတစ်ဖက်က 1G လုံးဝ Atlas Esports ဒိုင်းဖွင့်မပေးပဲသူတို့ကိုယ်တိုင်သူတို့ကဥအောင်ဒါ battle initiate လုပ်နေတယ်ပြီး Izzy ရဲ့ roaming gun က Izzy family ယူနေနေရလေးတွေတော်တော်လေးကို position ကောင်းတယ်လို့ပြောရမယ်သူ့အနေနဲ့ black clear ပါလာတဲ့ advantage ကိုအကောင်းဆုံးသုံးချပြီး gambling gun နဲ့အတူပဲဒါတောက်လျှောက်တော့လိုက်ပြီးတော့ဗတ်တယ်ဆိုင်မှုကြိုးစားနေတဲ့အတခုပါပဲ Yangon Galacticos ဆို advantage ဖြစ်နေရဗျပြီးတော့လေ YT အနေနဲ့ကတစ်ဖက်က jungle တွေကို invade defense space တွေနည်းနည်းလေးရှာပေးခြင်းတဲ့ပုံစံမှာတော့ရှိရဒါပေမဲ့လည်းတစ်ဖက်က Atlas Esports အနေနဲ့ဒီချင်းတွေကိုလည်းသဘောပေါက်တော့ဒီ bucket လေးတော့ကြာပေးတာဆိုပေမဲ့လည်းကျွန်တော် fighter အနေနဲ့က dragon နဲ့ဝင်ကန်းခြင်းတဲ့အနေထားမျိုးမှာရှိတယ်ဘေးနားမှာတော့ is 1v1 situation နဲ့ဖျဲခြင်းနေပေမဲ့လည်းဘေးနားမှာတော့ရှိတယ်ဒါပေမဲ့လည်း Mr. Barry နဲ့တောက်လျှောက်တော့ light ညွန်တယ်နောက်မှ fader bucket လေးတော့ကြာပဲဆိုလဲနောက်မှလည်း captain i4 ရဲ့ bucket ကြီးကရှိနေတဲ့အနေထားမျိုးမှာအရင်ဝင်တိုက်ဖို့ကမလွယ်ဘူးဗျဝါ night game ဆန်ပေါ့နော်သူ့အနေနဲ့ဒါတစ်ဖက်က Faden ရောက်လာတာကိုပဲ realize ဖြစ်နေတဲ့ပုံစံပဲ match တစ်ခုလုံးမှာလည်းပဲဒါ Atlas Esports ရဲ့ champion တွေကပျောက်နေသေးတယ်ဆိုတော့ကျွန်တော် Atlas Esports ဘက်ကိုပြန်ကြည့်ရမယ်ဆိုသူတို့အနေနဲ့ဒါ dive ချင်နေရဗျဒါပေမဲ့သူတို့ realize တော့နည်းနည်းဖြစ်နေရပေါ့နော် 1G ကိုအရင် dive လို့လွယ်မှာတော့မဟုတ်ဘူးဆိုတော့ပြီးတော့ Viper H အနေနဲ့ကလည်းဒါအရင်လုံးမလုပ်သေးဘူးပြီးတော့ Faden ကိုယ်တိုင်ကအရင်လုံးမလုပ်သေးဘူးဆိုနေထားမှာတော့ဒီမှာတော့ Joku တော့ပြေးပြီးတော့မေးချင်နေပြီဟုတ်တယ်ဒီလိုချင်းနေတခုမှာတော့ဘေးနားမှာတော့ Hero Android နဲ့ bucket လေးတော့ကြာ April လက်ဆွဲ2 match UM မှာဆက်ဆွဲပြီးတော့ Jesse Pan နဲ့ပဲဝင်ရိုက်ဖို့တော့ပြန်တယ် Nostra ထောင်းတာတော့ Haymaker လေးနဲ့ပြန်ပြီးဖြီးပေးတာရဆိုပေမဲ့လည်း Viper H အနေနဲ့ကလည်းတစ်ဖက်က Darius ရဲ့ damage အောက်မှာပဲထပ်ပြီးတော့ပဲ down သွားခဲ့ပြန်ပြီအောက်မှာလည်းပဲ Dofi နဲ့တော်တော်နည်းနေပြီဆိုနေတာ40သွေးတစ်ဆက်ပဲကြံတော့ဆိုဒီဘက်က Dofi ကတော့ကြောက်တယ်ဒါပေမဲ့နောက်မှာတော့ဒါ Izzy ရဲ့ damage အောက်ပို့ gambling ကပေး damage အောက်ပို့တွေကလုံးဝ Atlas Esports တော့နိုင်မဲလို့ဖြစ်နေရဗျအဲ့တော့ Champion K 1v1 ပဲ trade လိုက်တယ်ဆိုပေမဲ့လည်းပဲ Jungle နဲ့ Mid နဲ့ဆိုရင်ဒီထားပါတော့ဒါနည်းနည်းလေးတော့သူမတာကိုမတာ advantage လေးကတော့ရအောင်ပါတော့အမှန်ပဲဒါပေမဲ့တစ်ဖက်ကဒါ Jungle မရှိတဲ့အနေထားကိုအကောင်းဆုံးသုံးချပြီးတော့ပဲ Atlas Esports trade ကိုစတင်ပြီးတော့ try နေပြီဒါပေမဲ့တစ်ဖက်က Joku ပြန်လာပြီးတော့ကြည့်နေပါသေးတယ်ဟုတ်တယ် Joku ရှိရဲ့အနေထားမျိုးမှာ April လမ်းဆွဲပြီးတော့ Jungle ဦးတော့ပြတ်ဖို့တော့ကြံတယ်ဘေးနားမှာလည်းတပေါက်တွေပါဖွင့်တယ် Jesse Fan နဲ့ပြေးပြီးတော့ဝင်ရိုက်ဖို့ကြံပေမဲ့လည်း Storeland လောက်သွားခဲ့တော့ YG ဘက်က Dovi ဖြစ်သွားခဲ့တယ်ဗျအဲ့ဒါမှလိုက်ပြီးတော့ chain တော့လှုပ်ချင်တဲ့အနေထားပဲ Valkyrie နဲ့ Parson နဲ့ပြန်ပြီးရောက်လာပြီဆိုတော့မစီးနဲ့တော်တော်လေးသွေးနဲ့သွားရင်းနဲ့ပဲဒီဘက်က Izzy Rampage ပါထပ်ပြီးတော့ on နေပြီ Viper H ဘာလိုက်မှာပြေးပြီး control လုပ်ပေးခြင်းဆိုအရင်တော့မလွယ်ဘူး Haymaker 2 man လှတယ်ပဲဒါပေမဲ့ဘလုံးမအဆင်မပြေရင်လည်းနောက်ဆုံး ultimate ပါဖြတ်သုံးလာရဆိုပေမဲ့ 4 situation Shaw ရဲ့ 3 man ဒါပေမဲ့ damage အပေါ်အနက်မဖြစ်သေးဘူးဒီဘက်က Fader ပြန်ပြီးတော့ battle ကို join ပြီးဆိုရင်တော့ Joku ရဲ့ဒါ decimate တစ်ချက်အောက်မှာတော့ပြန်ပြီးတော့ပဲ Viper H ကြောက်သွားရင်းနဲ့ပဲ champion king တွေကတော့ train နေသေးပါပဲဗျဟုတ်တယ်ဒီ battle တစ်ခုမှာတော့4 trade battle လေးတစ်ခုတော့ဖြစ်သွားခဲ့ပေမဲ့လည်း Dovi ဖြစ်သွားခဲ့တယ်ဆိုင်တာတော်တော်လေးအဲ့မှာ live တို့ chain တော့လှုပ်ရှင်နေတာပဲ Valkyrie နဲ့ Parson နဲ့ပြန်ပြီးရောက်လာပြီဆိုတော့မစီးနဲ့တော်တော်လေးသွေးနဲ့သွားရင်းနဲ့ပဲဒီဘက်က Izzy Rampage ပါထပ်ပြီးတော့ on နေပြီ Viper H ဘာလိုက်မှာပြပေးတာလုပ်ပြီးခြင်းဆိုအရင်တော့မလွယ်ဘူး Haymaker 2 man လာတယ်ဒါပေမဲ့ဘလူးမအဆင်မပြေရင်လည်းတော့ ultimate ပါဖြတ်သုံးလာရဆိုပေမဲ့ဆောင်းကြောင်းရဲ့ 3 man ဒါပေမဲ့ damage အပေါ်အနက်မဖြစ်သေးဘူးဒီဘက်က Fader ပြန်ပြီးတော့ battle join ပြီးဆိုရင်တော့ Joku ရဲ့ဒါ decimate တစ်ချက်အောက်အဲ့တော့မှာ Viral ပေး Fear တဲ့ arrow ကလည်းပဲဒါနာကျင်နေသေးရပေါ့နော်ပြီးတော့ Yangon Galacticos ခုန objective ဖြစ်တဲ့ဒါ Drake ကိုလည်းရသွားတော့ဒီတစ်ခေါက်မှလည်းဗတ်တရထပ်ပြီးတော့စိုင်းလို့ရနေသေးပဲ Hero Antron ကလည်းမကြခင်မှာပြည့်အောင်ပါဆို Hero Antron တိုင်းကိုလည်းစောင့်နေနေထားမှာတော့ Joku ပြေးပြီးတော့တိုက်ပြီးတော့ကြိုးစားနေတယ်ဆိုမှ Dasana ကကောင်းနေပဲနောက်ကနေပြီးတော့ပဲ ultimate ပြန်ပြီး control လုပ်ပြီးကြိုးစားနေ Viper H အရင်တော့မလွယ်သေးဘူးဒါပေမဲ့ Yangon Galacticos ကို2ယောက်ကြောက်သွားပြီဆိုတော့ပြန်ပြီးတော့ forward ကိုစဉ်းစားနေရင်းနဲ့ပဲ Viper H ရောက်ကိုတော့ပြန်ပြီးအပါတော့ခေါ်ရတယ်ဒါပေမဲ့ ပုတ် damage တွေလုံးဝမခံနိုင်ရင်းနဲ့ပဲနောက်ဆုံးမှာတော့ few တယောက်ကပြန်ပြီးကြောက်သွားနေစစ်ကနေနေရတော့ bouncing ball ချက်အောက်မှာတော့ကြောက်သွားရင်းနဲ့ပဲ40အကောင်းဆုံး performance တွေပြနေရင်းနဲ့ Yangon Galacticos တကယ်ကြီးများဂိမ်းထဲမှာအပိုင်သိမ်းမှုတော့များကြံစီနေသလားတော့မသိဘူးဗျဟုတ်တယ်ဒီချိန်တခုမှာခုနကလည်း YG Izzy အနေနဲ့က Dragon Lane မှာလုံးဝ free farming ရထားတဲ့အနေအထားတစ်ခုမှာဒီတခါလဲသူ့ရဲ့ Major Barrage တွေ Gatling ခိုင်းတယ်တော်တော်လေးနားတယ်ပြေးပြီး Justify ထိုးကြည့်ပြီပဲဘေးနားမှာ Izzy ရှိနေမနာမရှိတဲ့ပြဿနာတော့ကြုံတွေ့နောက်ကတော့ Oriana တော့ပြေးပြီးတော့ဖြတ်ကန်ကြည့်ပေမဲ့လည်းတစ်ဖက်ကတော့ရရှိသွားခဲ့ပြီ2 vs 2ဆိုတဲ့ situation မှာတော့တစ်ဖက်က YG ဘက်က2 man down သွားခဲ့ပြန်ပြီဗျ
ကဲအားကြီးကတော့ပြောလို့မကောင်းဘူးပေါ့နော်ဒီကပိုတေးအနေနဲ့ကလည်းဒါအစ္စရေးအနေနဲ့ကလည်းသူ့အနေနဲ့ဝင်ပြီးထိုင်လို့ရတော့မထင်ခဲ့တာပဲဒါပေမဲ့သူကိုယ်တိုင်ကဒါနည်းနည်းလေး low HP ဖြစ်နေတဲ့အနေထားပြီးတော့တန်ကီရမ်းမဖြစ်တယ်သူ့နဲ့စော့နေရအဆန် river နဲ့ဆိုတော့ damage အဖို့များတော့မှန်တယ်ဒါပေမဲ့ crown control ပေးခံရတဲ့အခါမျိုးတွေမှာသူ့အနေနဲ့စာပိုက်ဖြစ်ဖို့လွယ်ဦးမှာမဟုတ်ဘူးတစ်ဖက်က Dofi ကိုပြန်ကြည့်မယ်ဆို A shot နဲ့ပါလာတဲ့အနေထားဆို Fader နဲ့နည်းနည်းလေးတော့ခဲလုံးနေရပြီဆိုတော့ short way ကိုအကောင်းဆုံးပဲရှောင်ပြသွားပြီဒါပေမဲ့ဒါ bucket တွေကျလာပြီဆိုတော့ Dofi နဲ့အရင်တော့မလွယ်တော့ဘူးဗျ Devout နဲ့ပဲပြန်ပြီးတော့ခတ်ထားလိုက်ရင်းနဲ့ပဲဒါ Atlas Esports သူတို့အနေနဲ့ change တစ်ခုခုလုပ်ပြီးတော့ကျန်တော့ကြံစီနေပါသေးတယ်တစ်ဖက်က YG ရဲ့ battle signer တွေကိုတစ်ဖက်က Atlas Esports အနေနဲ့ကောင်းတာပြန်ထောက်ပြီးစော့တာအနေတကောင်စားနှစ်ကောင်စားပြန်ပေးနေရတာကြီးကတော့တိတ်တော့ပြောကြရတော့မကောင်းတော့တာတော့အမှန်ပဲ infiniteဒီပိုင်းလည်းရတယ် lane position နေနဲ့ကောင်းနေပေမဲ့လည်းနည်းနည်းတော့ position နဲ့ take care ပြီးတော့အရင်မှတိုက်ရင်တော့ကောင်းမယ်အဓိကတော့ Israel ကို free hit ပစ်ခိုင်းမှရမယ်ပေါ့နော် Israel ရဲ့ damage အောက်ပို့တွေကများနေပေမဲ့လည်းသူ့အနေနဲ့ CC တွေကိုတော့ကြောက်နေရတာတော့အမှန်ပဲအဲ့ဒီအခြေအနေတစ်ခုမှာသူ့အနေနဲ့ solo shot play တွေပိုင်းထပ်ထွက်လာရင်တော့ကောင်းကောင်းကြီးတော့damage အောက်ပို့တော့ပေးနိုင်မှာပါအမှန်ပဲတစ်ဖက်ကလည်း virus အနေနဲ့အခုမှ mana mu နဲ့ရှိ mana mu နဲ့ပဲရှိနေတဲ့သေးတဲ့အနေအထားတစ်ခုကတော့နည်းနည်းလေး damage အောက်ပို့ကတော့အဲ့လောက်များအောင်မှာမဟုတ်သေးပေမဲ့လည်း evolve ဖြစ်သွားရင်တော့ပြဿနာတော့ရှိလာနေဆို justify နဲ့ပြေးပြီးတော့ပဲ 2vs1 situation တစ်ခုမှာတစ်ဖက်ကတော့ private action နဲ့ပြန်ပြီးတော့ပဲစုပ်ထားသေးတယ်ဗျဒါဗတဲ့ဆိုင်ရမဲ့ position တွေထားတော့ trash အနေနဲ့ကတော့ဗတဲ့ကိုအရင်ကြီးတော့ခေါင်းထုတ်ပေးပြီး dive လို့ရမှာမဟုတ်ဘူးဗျဆိုတော့ကျွန်တော်တို့ဒီမှာကတော့ Atlas Esports အနေနဲ့ကတော့အရင်တော့တိုးချင်နေပြီမဲ့လေတစ်ဖက်က Captain I4 ရဲ့ Jewel ကြီးကသူတို့အတွက်တော့နည်းနည်းလေးကန်ဆာသဘောမျိုးမှာတော့ရှိနေသေးတာတော့အမှန်ပဲဒီချင်းတွေတခုမှဝိုင်းချင်းနေနဲ့လေလေပိုးချင်းတွေကိုတော့ကောင်းကောင်းကြီးလုံနေတာတော့အမှန်ပဲပြီးတော့လေကျွန်တော်မကြခင်ချင်းတွင်းမှာ Cloud Drake ကလည်းဆက်ပြီးတော့ပဲထွက်လာတော့မယ်ဆိုတော့ဝိုင်းချင်းနေနဲ့ဒီတစ်ခါတော့ Drake ကိုတော့လက်မလွတ်တင်တော့သူတို့အနေနဲ့ Infinite Drake လေးယာထားတယ်ဆိုတော့ဒီ Infinite Drake ရဲ့ effect လေးနဲ့ပဲ damage အောက်ပို့လေးကောင်းကောင်းလေးပေးနိုင်တယ်ဒီ Drake လည်းဆက်ပြီးတော့ရအောင်မယ်ဆိုလို့ရှိရင်ဒီပွဲ game နဲ့မှ1အောင်တော့ကောင်းကောင်းကြီး control မနိုင်မှာတော့အမှန်ပဲဗျစိတ်ပူရရှိရတခုက Zika ဒီချိန်မှာသူ့အနေနဲ့ဒါ A shot နိုင်ပါထပ်ပြီးတော့ပါလာပြီပြီးတော့သူ့ item ဒါ 1G ဘက်ကသင်းလုံးမှာရှိသမျှဒါ player ရဲ့ item နည်းနည်းလေးပိုပြီးများနေရပေါ့နော်315ဒါ champion ကတော်တော်လေးကောင်းတယ်ဗျ position ကိုခဲရမ်းလုပ်နေတဲ့ Zeke အနေနဲ့တော့နောက်ထပ် position ကောင်းကောင်းတစ်ခုသာထပ်ပြီးရအောင်မယ်ဆိုလို့ရှိရင်တော့ Yangon Galacticos stock ကတော့မမျော်လင့်ထားတဲ့အရာတွေတော့ဖြစ်လာအောင်မလားတော့မသိဘူးအဲ့တော့နှစ်သိန်းလုံးဒီချိန်မှာတော့ဗတဲ့ဝင်တိုင်းဖို့ကြိုးစားနေဆို Oriana shortway ကိုလည်းသတိထားနေရတယ်ဆိုတော့ Yangon Galacticos ကိုအရင်စီုံမလုပ်ဘူးတော့လွယ်ဆွဲနေတော့ပြေးပြီးDraco Rich က streamer ပြေးပြီးဝင်နေဆိုပေမဲ့လည်း full နဲ့ပြန်ပြီးတော့ control ပြလှတယ်ဗျဒါ target ထဲဒီဝင်ပြီးတိုင်းနေ Hyper H နဲ့အရင်ရောက်တော့မှတော့ K-Make ကလည်းရှိရောပြန်ပြီးတော့တက်နေသေးတယ်ဒါပေမဲ့လည်းပဲဒါ Yangon Galacticos ဒါ making time တခုမှာ potential မြင့်လာတယ် Atlas Esports against လို့ကိုနည်းနည်းလေးခတ်နေပြီဆိုတော့တက်တီတော့ပြနေပြီဗျဟုတ်တယ်ပြေးတော့ပြီးတော့တဆန်းနဲ့တော့မီးได้ဆိုမဲ့လေသူတို့အနေနဲ့ Valkyrie နဲ့ပြေးပြီးတော့ချုပ်ပေးတာအစိတ်အန်ချက်ခဲတာနောက်မှတော့ Hero Android တကောင်မှတော့မမိပေမဲ့လေဘေးနာ shortway ကြီးတော်တော်လေးတော့ပြဿနာတော့တက် Area Lance ဆိုတာ2ဘေးနာမှာ AC ကတော့ down သွားခဲ့ပြီဆိုပေမဲ့လေဗတဲ့တော့အတင်းတော့လိုက်ဆိုင် YG အနေနဲ့ကတော့ပြေးပြီးတော့လုံးချင်ပေမဲ့လေ Haymaker ကနဲ့ပြေးပြီးတော့ထိမေးထားခဲ့နောက်မှလေပိုတေးရဲ့ damage ကြီးရှိပေမဲ့လေတစ်ဖက်ကတော့ 4vs3 situation တစ်ခုမှာတော့ Lizzie အနေနဲ့ပြန်ဝင်လာခဲ့ပြီးတော့တစ်ဖက်ကတော့ Captain I4 ကိုတော့ပြန်ပြီးတော့ခေါ်နိုင်ခဲ့ပြီဗျကဲပိုတေး strategy အချက်ပြန်ပြီးခဲထားတယ်ဆိုမှ Fader နဲ့ Dofi ဝက်လိုက်ပြီးတော့ဒါခြေသိမ်းလို့ကိုကြိုးစားနေပဲနောက်ဆုံးမှ Zeke ရဲ့ damage အောက်မှာပဲထပ်ပြီးတော့ပဲပိုတေးပဲကြာသွားရင်းနဲ့ကတော့ Yangon Galacticos 4 man လောက်တော့ down သွားခဲ့ပြီဒီမှာလဲ Zeke ကိုတော့ Dofi တခြားတော့ပြန်ပြီးတော့ကြည့်နေသေးရေပေါ့နော်ကျွန်တော်တို့ဒါပြန်ကြည့်ရမယ်ဆိုလို့ရှိရင်လေ Hero Antron ကကြာဖို့ကြိုးစားခဲ့တယ်ဆိုပေမဲ့တစ်ဖက်က Atlas Esports realize ဖြစ်ပြီးတော့ပဲအကုန်လုံး forward သွားတယ်အဲ့နောက်မှာဒါ shortway တွေရောတစ်ဖက်က Fader အနေနဲ့ Joku ကိုပြေးပြီး control ပေးထားတာတွေဒါ iPhone အနေနဲ့ကလည်း control ပေးဖို့ကြိုးစားရဆိုပေမဲ့လည်းပဲတစ်ဖက်က Viper H အနေနဲ့ blind နဲ့ controlling လုပ်သွားတာတွေကပဲတော်တော်လေးကောင်းမွန်သွားပြီးတော့ကျွန်တော်ပြောခဲ့သလိုပဲ Zeke အနေနဲ့ ဒါ item ကများနေရဆိုတော့သူက Fearsing Arrow တစ်ချက် passive ပွင့်ပြီးပစ်တာကနာကျင်ကြိုက်ခဲနေရင်းနဲ့ပဲဘလုံးဝမတက်နိုင်တော့ဘဲနဲ့ပဲ Yangon Galacticos တာနေတဲ့ potential တွေအကုန်လုံးကတော့ Atlas Esports ဘက်ကိုတော့ပြန်ပြီးတော့ပေးလိုက်ရပြီဗျနောက်ဝက်လေးတစ်ချက်ကြည့်ပါဦးပြီးတော့လေပေါ့နော်ဒီဘက်က Atlas Esports အနေနဲ့ Baronacha Empower ဘက်ကြီးရသွားခဲ့ပြီ Baronacha effect နဲ့တူပဲ level position တွေကိုလည်းနည်းနည်းလေးလုံးမယ်အနေထားမျိုးမှာတော့ရှိတယ်သူတို့အနေနဲ့ network တော့ 7k အသာစီးကိုတော့သူတို့အနေနဲ့ပိုင်ဆိုင်သွားခဲ့ပြီးတော့ objective နှစ်ခုလုံးပဲထပ်ပြီးတော့ပဲရရှိနေခဲ့ခုနပြောခဲ့သလိုပဲ Zeke အနေနဲ့ကောင်းကောင်းကြီးခုနကပုတ် damage တွေ piercing arrow တွေကောင်းကောင်းပေးနိုင်တဲ့အနေထားတစ်ခုကတော့တစ်ဖက်က 1G အနေနဲ့ဒီ position တစ်ခုကိုတော့ထိတ်ခဲမှတော့ရပြီးတော့လေသူ့အနေနဲ့ penetration item တွေပါလာပြီဆိုတော့တစ်ဖက်က Gali Europa ကိုလည်းနည်းနည်းခံနိုင်တော့မှာမဟုတ်ဘူးဒီအချိန်တစ်ခုကပိုတေးရဲ့ dark cap ကိုလိုအပ်နေရပါဘောသူ့အနေနဲ့လူတဲ့အခုရဲ့ archer stat တွေပါပြီးရပါမယ်လေ dark cap က AP damage အောက်ပိုကောင်းကောင်းလေးသာပေးနိုင်မယ်ဆိုလို့ရှိရင်ကတော့ဒီ battle တစ်ခုမှာတော့ YG ဘက်က high ground defense ဖို့ဆိုတာကောင်းကောင်းတော့လုံနိုင်အောင်မှာတော့အမှန်ပြီးတော့လေတစ်ဖက်က Israel အနေနဲ့ကလည်းနည်းနည်းလေး position ထိတ်ခဲပြီးတော့ live ပြီးတော့ miserable လေးတွေ live ပြတ်နိုင်မယ်ဆိုလို့ရှိရင်ကတော့ကျွန်တော် YG အနေနဲ့ high ground defense ကောင်းကောင်းတော့လုံနိုင်မှာတော့မှန်ပဲဗျ Dofi နဲ့ဒီချိန်မှာ Fader က live ပြီးတော့ချင်းလေးလုံနေတဲ့ပြဿနာကိုသူ့အနေနဲ့ဖြေရှင်းနေရသေးရပေါ့နော် blind နဲ့ပြေးပြီး control လုပ်လို့မရတဲ့အကြောင်းဒီချိန်မှာ Baronacha buff နဲ့တူပဲ Atlas Esports ကလည်းတိုင်းဖို့ကြိုးစားနေဆို Jura နဲ့ control ဖို့ကြိုးစားမယ် Full အနေနဲ့ကတော့ Fally နဲ့တော့ control လုပ်ထားတာလေတော်တော်လှနေသေးရဲ့ဗျအဲ့တော့မက Target တွေမပေးရဘူးပဲသူတို့အနေနဲ့ခဲလုပ်ကြမှာပေါ့နော်ဒါအောက်ကမက Target ကတော့နည်းနည်းလေးတော့သွေးရစာပြီးတော့ရော့နေပြီပေါ်မှာလည်းပဲဒါ
ဒါ turret တွေသူတို့ယူဖို့ကြိုးစားနေရင်းနဲ့ပဲဒီချိန်မှာလည်းပြေးပြီးတော့ဝင်တော့ဝင်နေပြီဟုတ်တယ်လူပြေးဝင်နေဆိုအနေထားတစ်ခုမှတော့ဖက်ကတော့ Mega Inferno ဘုံနေဘာပေးပြီးတော့ပဲ Minion တွေကိုဖျက်ရှင်းဖို့တော့ကြံပေမဲ့လေအပေါ်မှာကြည့်မှဆိုလို့ရှိရင်လီစင်ကတော်တော်လေးကို damage အောက်ဖို့ထွက်နေတဲ့အနေထားတစ်ခုမှ Mega Turret တွေကတော်တော်လေးကိုပေးလိုက်တဲ့အနေထားတော့ဖြစ်ကြအောက်မှာလည်း Mega Turret အပေါ်မှာလည်း Mega Turret ပေးရမယ်အခြေအနေတစ်ခုတော့ဖြစ်နေခဲ့ပြီဗျအဲ့တော့ Atlas Esports နဲ့တာနေရဲ့ potential မှာတာနေရဲ့ဟာတွေကိုအကောင်းဆုံးသုံးချသွားပြီးတော့ဒီချိန်မှာလည်း Mega Turret တုံးလုံးအိုးပေးလိုက်ရတာဗျအဲ့ဒါတော့အဲ့တော့ Yangon Galacticos ကတိတ်ပျော်ကြတယ်မကောင်းဆိုမှဂျိုကူနေနဲ့ fade down ပြေးပြီး control ပြီးတော့ကြိုးစားနေသေးတယ်ဒါပေမဲ့ flash ကတော့ပေးလိုက်ပြီအဲ့တော့ summoner spell တစ်ခုရလိုက်တာပဲနောက်တစ်ချိန်ဒါ Yangon Galacticos ပြန်ပြီးတော့ battle ကိုဆိုင်တဲ့အခါမှာသူတို့တော့ကတော့ potential လေးဖြစ်နိုင်သေးတယ်ဗျအဲ့တော့ iPhone အနေနဲ့ကလည်း full soul nature ပါလာပြီဆိုတော့ G4 ပေးမဲ့ damage ကိုခံနိုင်ပြီဆိုပေမဲ့ Zeke ပေးမဲ့ damage ကိုခံနိုင်သွားတော့သူ့အနေနဲ့အရင်ရောက်ရှိသွားမို့ diamond plate ပဲပါသေးရအဲ့တော့ဒီ Zeke ကတော့အဖြေတော့ဖြစ်လာတဲ့တော့မယ်ပေါ့နော်သူ့ကိုဝင်ပြီး control ပေးမဲ့ Joku ကလည်းပဲတစ်ဖက်က fade down controlling လုပ်တာခံနေရဆိုတဲ့အနေထားမှာအရင်မတွေ့ဘူးပြီးတော့အေးစဲကသူသွားရတဲ့ item ကလည်း SR Ray ပါဗျပြီးတော့ဒီနောက်မှာ Moral ထပ်ပြီးသွားရတယ်ဆိုရင်အရင်ရောဟိုဗဒဲတွေကို fighter တယောက်လို့တော့ခေါင်းတိုးလို့ရမှာတော့မဟုတ်ဘူးပေါ့နော်အဲ့ဒါလေးအောင်နည်းနည်းလေးတော့ပြဿနာတက်နေရတော့အမှန်ပဲဗျအဓိကတော့ပြဿနာတက်တယ်ပြောနေရင်းနဲ့ပြေးကန်တာတစ်ဖက်ကဒိုဗီကတော့တဲပြီးတော့ပြတ်သွားခဲ့ပြီဒီချင်းနဲ့တစ်ခုမှ 4 player ဗဒဲကိုစိုက်မှာဂျူလက်ပြေးဆွဲထားပြီးတော့ပဲဘက်ကကြာကြီးပြီလေ Justice Band နဲ့ပြေးပြီးတော့ပြန်တော့ထွက်လာခဲ့တစ်ဖက်ကတော့ပြေးပြီးတော့ show back ကပြေးဖမ်းပေးတာပဲနောက်က Hero Ant တကောင်တော့ပြေးထိပေးတာဆိုပေမဲ့နောက်ကတော့လွယ်အောင်မှတော့မဟုတ်သေးဘူးဗျဘေးနားမှာလည်းဂျူလက်နဲ့ Justice Band တွေလိုက်တော့လုံးချင်ပေမဲ့လေတစ်ဖက်က Major Berry နဲ့ free hit ပြစ်နေတဲ့ damage ကိုတော့ခံနိုင်အောင်မှမဟုတ်ဘူးဗျကဲနာသက်ကိုတဲပြီးတော့ချိုးနေရင်းနဲ့ပဲ Atlas Esports မထင်မှတ်ထားတွေပြန်ပြီးလှုပ်ပြသွားရင်းနဲ့ပဲ game number 1ကတော့ကျွန်တော်တို့ Best of 5 series မှာ Atlas Esports တော့စတင်ပြီးတော့ဖြစ်သွားလို့လာခဲ့ပြီဗျဟုတ်တယ်လုံးဝကို Atlas Esports အနေနဲ့ main game timing တစ်ခုမှာက battery ကိုအကောင်းမှုဆုံးပြန်ဆိုင်ပြီးတော့ YG ကို game number 1မှာအနိုင်ယူပြသွားတာလေးကတော်တော်လေးကိုမိုက်ခဲ့တယ်ပေါ့နော် YG အနေနဲ့လည်းကောင်းကောင်းကြီး control တယ်အဓိကတော့ is အနေနဲ့ကblack cleaver ပြီးတော့ကောင်းကောင်း damage ပေးနိုင်ဒါပေမဲ့သူ့အနေနဲ့ SN revive တွေတွားလိုက်ရတယ်ပြီးတော့တစ်ဖက်က G4 ရဲ့ magic damage တွေကိုသူ့အနေနဲ့မခံနိုင်တော့ magic resistance တွေပါတယ်မော်လေးအရင်တွားလိုက်ရတာကသူ့အနေနဲ့ damage up ဖို့နည်းနည်းလေးနည်းသွားခဲ့တော့အဲ့လို situation ကိုပြန်မဖြေရှင်းနိုင်တဲ့အနေအထားတစ်ခုမှာ game number 1ကိုပေးလိုက်ရတယ်ဗျပြီးတော့ counter ပေးဖြစ်တဲ့ thrash ကလည်းပဲဒါပွင့်နေပြောလို့ရှိရင် front line မှာတိုးပေးလာနေတဲ့ Galio တို့ပြီးလို့ရှိရင်တခြား champion ဖြစ်တဲ့ဒါ Isaiah Koki တို့ဘာလို့ control လုပ်ထားတာဆိုတော့ဟုတ်တယ်ဟူးဘာဖြစ်မကင်းတိုင်မတစ်ခုမှာတာနေရဲ့ potential ကိုအကောင်းဆုံးသုံးချသွားပြီးတော့ပဲပွင့်နေပြောမယ်ဆိုလို့ရှိရင်တော့အကောင်းဆုံးလုပ်ပြသွားတယ်ဗျAtlas Esportsသူတို့အမှန်ဆိုလို့ရှိရင်အားဒီမှာတောက်လျှောက်နှိမ့်နေရပုံမှန်ဆိုလို့ရှိရင် YG နဲ့ဒီလိုအားဒီမှာတာနေတဲ့ potential ကိုအကောင်းဆုံးချပြီးတော့ mid lane mid game ဒါ late game ကိုသူတို့အနေနဲ့ controlling လုပ်သွားမှာဆိုပေမဲ့ Atlas Esports နည်းနည်းလေးတက်လာတဲ့ potential ဒါ Captain iPhone နဲ့ဒါ is ကျွံသွားတဲ့အမှားတွေတစ်ခုကိုပဲအကောင်းဆုံးပြန်အသုံးချရင်းနဲ့ fade တိုင်း item ကဒါလုံးဝ damage အောက်ဖို့ item တွေကြီးပဲအဲ့ချိန်မှာလုံးဝသူ controlling လုပ်လို့ရသွားတယ်ဘောနော်ไอ้တိုင်းနဲ့ထွက်သွားတယ်ပြီးတော့ Zeke က position တော်တော်လေးကောင်းတယ်ဗျ718အဓိကလည်းကိုင်ထားတဲ့ champion မျိုးက position take ခဲပြီးနောက်ကနေ PSN arrow လှမ်းညှော်ရတဲ့ champion မျိုးဆိုတော့သူအနေနဲ့ဒီတစ်ခါမှာ Edge of the Night ဒီပိုင်းနဲ့ position take ခဲပြီးတော့ ဆော့လိုက်တာကဒီ game မှာ1ရဲ့အဆုံးဖြတ်ကိုဖျက်သွားကြည့်ရလို့လည်းပြောလို့ရတယ်ဒါပေမဲ့အောက်ဖို့ကိုကြည့်မယ်ဆိုရင်တစ်ဖက်ကပိုတင်းနေနေရတယ်ဒါပေမဲ့အောက်ဖို့ကောင်းကောင်းကြီးပေးနိုင်တယ်16000ဆိုတဲ့ပမာဏကလည်းနဲတာတော့မဟုတ်ဘူးဗျပြီးတော့လည်းတစ်ဖက်က Dofi တို့ဘာတို့က backline ပြေးကြည့်ဖို့ကတစ်ဖက်က Fui အနေနဲ့ကနည်းနည်းလေး backup baby sitting ထိုင်ပြီးတော့ကောင်းနေပေါ့နော် backline ပြေးကြည့်ဖို့ကမလွယ်ပြီးတော့လည်း Wi-Fi 8အနေနဲ့လည်းဝင်လာတိုင်းမှာ showဘာနဲ့ပြစ်ချားတဲ့ကို control ပေးသွားတာကတော်တော်လေးကိုတစ်ဖက်က YG အနေနဲ့လုံးကြံမရဖြစ်စီသွားခဲ့တယ်ဗျ။ဘာဖြစ် YG အနေနဲ့လည်းအကောင်းဆုံးဒါကြိုးစားခဲ့ရဆိုပေမဲ့7 minute 12 minute လောက်မှာတော့ grab ကတော့ဒါလုံးဝကိုပဲ Atlas Esports ဘက်ကိုပဲ go network တွေထောက်တက်သွားရင်းနဲ့ဒါဘလို့မှသူတို့အနေနဲ့ network different ဖြစ်သွားလေးကနေစပြီးတော့ပဲဟုတ်တယ် potential တွေအကုန်လုံး Atlas Esports ဘက်ကိုခွင့်ပြုလိုက်ရတယ်ပေါ့နော်။အဲ့တော့ဒါတကယ်ကောင်းတာပဲတကယ်ကောင်းတယ်Atlas Esports ဒါပေမဲ့လည်းကျွန်တော် YG ကိုတော့မျှော်လင့်နေသေးပါဘောနော် game နံပါတ်2မှာတော့ဒီလိုအခြေအနေတစ်ခုဘယ်လိုပြန်ကမ်မင်းကောင်းတာထုတ်ပြီးတော့ကျွန်တော် game နံပါတ်2မှာအကောင်းဆုံးပြန်ပြရမလဲဆိုတာတော့ကျွန်တော် game နံပါတ်2မှာကျွန်တော်ကတ်ဆာ2ယောက်နဲ့တူပြန်လာခဲ့ပါဦးမယ်ဗျ
မဲဒါကျွန်တော်တို့ Prodigies of Immortal playoff ရဲ့နောက်ဆုံးရက်ပေါ့နော်နောက်ဆုံးရက် grand final ဘယ်သူတက်သွားမလဲဆိုတော့ best of 5 series ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ပါတယ်ကဲဆိုတော့ကျွန်တော် game number 2မှာရောကျွန်တော် YG ဘက်ကရောဘယ်လိုမျိုး performance အနေနဲ့ပြန်ဆော့မလဲဆိုတော့ကျွန်တော်ကြည့်ကြသေးတယ်ပေါ့နော်စက်ကိုမပေးကြပါနဲ့တော့စက်ကိုဘဲနေဖက်လိုက်ပေါ့နော်တပွဲလုံးဒါမေဂိမ်းတိုင်းတစ်ခုလုံးမှာသူ့အနေနဲ့တော်တော်လေးကိုမှွေနှောက်သွားတာပေါ့ဟေးမိကာတွေဒါအဲ့ဒါဂျိုကူရရင်တော့ကင်တင်တယ်ပေါ့နော်ဒါပေမဲ့လေဂျိုကူမရရင်တော့ဘန်းတာဘန်းမလိုက်ပေါ့နော်ဒီဆက်ကစင်မပြေတော့နေတာဟုတ်ပါဒါသူလုံးဝဒီဘယ်လိုပြောမလဲအောက်က enemy အောက်က jungle တဲမှာဆိုလို့ရှိရင်အရန်တိတာရယ် control နဲ့လုပ်ပြီးသွားတာ Oriana နဲ့ဒါ C ကလည်း position ကတော်တော်လေးကောင်းနေအနေထားဆိုတော့အဲ့တော့ဖန်မပြောကြပါနဲ့ဗောနော်ဖန်ပြရင်အခုပဲပြဿနာချကြပါမပြောကြပါနဲ့ကဲဆိုတော့ banning face ဒီလေချက်တော့ကြည့်ရအောင်မယ်ဆိုရင်တော့ YG အနေနဲ့ကဒီကတော့ first banning face ကတော့ဆန်တာဒီကတော့သူတို့ first page ရပြီ first page ရပြီဆိုတော့ set ဒီပိုင်းရရင်တော့ယူသင့်တယ်ဗောနော်ဒါပေမဲ့လည်းဘောရင်လည်းဘန်လိုက်ပါပဲဘန်လိုက်ပါတော့ခုနဆော့သွားတဲ့ပွဲမှာပြန်ကြည့်ရမယ်ဆိုလို့ရှိရင် Yangon Galacticos နေနဲ့အားလီမှာတော်တော်တားတယ်ဗျ advantage ကုန်လုံးလည်းရအောင်ထိန်းထားနိုင်တယ် lane control ပိုင်းတော်တော်ကောင်းတယ်ဒါပေမဲ့အဲ့လို search ကမေဂိမ်းတိုင်းမှာတစ်ခုမှမှွေသွားတာတကြောင်ပြီးတော့ Zeke ရဲ့ position ယူရရန်ကောင်းနေတော့ဘယ်လိုပြောရမလဲ Dolphy ကလုံးဝတိုးလို့မရဘူးဖြစ်နေတာဘလိုက်သူဘယ်လိုမှလည်းတိုးလို့မရဘူးတိုးဖို့တော့ကလည်းပြဿနာတက်နေတယ်ပြီးတော့သူ champion ကဒါ jump လုပ်ရတယ်ပြီးလို့ရှိရင် invest တွေပါရှိရဆိုပေမဲ့ဟိုဘယ်လိုပြောရမလဲအဆင်မပြေဘူးပွင့်နေပြောလို့ရှိရင်သူပြန်ပြီးထွက်လာဘူးဆိုတော့ကတစ်ဖက်ကဒီဖူရဲ့ thresh ကလည်းပဲဒါ flay ပိုင်းနဲ့ control လုပ်ထားတာရှိနေသေးရဲ့ဆိုတော့ found နည်းနည်းလေးပြတ်သွားတယ်လို့ပဲခံစားရတယ်ပြီးတော့သူတို့နည်းနည်းလေး out of position အများဖြစ်နေတယ်လို့မျိုးပဲပေါ့နော်ဟောပွင့်နေပြောရင်ဟုတ်တယ်ရန်ဝင်တိုးတယ်ဆိုတာလေခုနကလို battery တစ်ခုမှရန်မတိုးသေးတဲ့ position တစ်ခုလေရန်နေနဲ့တိုးနေတာဒီတခါတော့ပြင်ဆင်ရင်တော့ game နဲ့မတူကတော့ရမှာပဲပြတာ benefit ကိုတစ်ဖက်သွားကြည့်မှဆိုလို့ရှိရင် YG ဘက်ကတော့ Zato Camel တော့ ban နာပြီးတော့ပဲဒီက Atlas Esports ကမပေးဘူးပေါ့နော် set ကိုလုံးဝ ban နာတယ်ဗျာဘလောက်ပဲနဲ့ set ကတော့နည်းနည်းလေးတော့ကျန်စေပါပဲပေါ့နော် peacemaker တွေဘာညာတွေကတော့ချမ်းနေပြီဆိုတော့ ban list ထည့်လာပဲကောင်းပါတယ်အဲ့တော့သူတို့ကိုယ်တိုင်လည်းသဘောပေါက်တယ်ပေါ့နော်ဒီဟာရက်ပြီးလို့မရမှာအဲ့တော့မှတော့ကျွန်တော်စပြီးထွက်လာတာတော့ဂျိုကူဖီရာပဲဖြစ်မလားဒေါ်ဖီဖီရာပဲဖြစ်မလားတော့တခြားတော့ကြည့်အောင်မယ်ပေါ့နော်ဒါဘလိုင်းကိုပြေးပြီးတော့ controlling လုပ်လို့ကောင်းတဲ့တယောက်ပဲခုနပြဿနာတော့သူတို့အနေနဲ့ဖြည့်ရှင်းဖို့တော့ကြိုးစားနေပြီဗျခုန ADC Zeke ရဲ့ position ယူတာဟာအဓိကအဲ့ဒါကြီးတော်တော်ဆိုးတာပေါ့နော်အဲ့တန်းလည်းအကျော်တဲ့နိုင်ကြီးနဲ့ဆိုဘလုံးမဒိုဗီနဲ့ပြေးတိုးလို့မရဘူးပြီးတော့လည်းဘက်ကကြပေးတတ်တာကြီးကတော်တော်ဆိုးတယ်ပေါ့နော်ဘယ်လိုလဲ assassin တိုက် champion မျိုးက backline ကိုပြေးကြည့်ပေးရမယ့်အနေအထားတစ်ခုမှာ backline ပြေးမကြည့်ပေးနိုင်တာကပြဿနာဖြစ်သွားစီတာဗျအားလီမှာလည်းကိုပြောခဲ့တဲ့အတိုင်းပဲ G4 ရဲ့ damage output ကလည်းလေကင်ရောက်လာတယ်မေကင်းတိုင်းပဲတစ်ခုမှလည်းလူရန်နဲ့တော်တော် damage output ထွက်သွားတယ် short way ကလည်းပဲအဲ့ဒါကိုသူတို့ခဲလုံးနေနေမှာဒါ short way 3 man ပေးပြီးတော့ပဲဗတဲ့ကကြောက်သွားခဲ့ဘာဖြစ်ဖြစ်ဒါအတလန်အနေနဲ့ကတော့River နဲ့တူပဲသူတို့နဲ့ထပ်ပြီးယူလာတာတော့ Galio ဆိုတော့Fura တော့ကတော့တိတ်တော့ပြဿနာတော့မရှိသေးဘူးဗျဒီ Galio တော့သူကောင်းကောင်းပြီးတော့ MU တွေပါတော့လုံးလို့ရနေသေးရဲ့ပေါ့နော် Galio နဲ့ River တို့တော့တစ်ဖက်က Atlas Esports ကတော့ရသွားပြီဒီမှာတော့ Fiora ကတော့ Joku Fiora ဖြစ်မလားမောရင်လည်းအဲ့ဘက်က Tofi ရဲ့ Fiora ဖြစ်မလားဆိုတော့တစ်ချက်တော့ကြည့်အောင်မယ်ဆိုပေမဲ့ဒီမှာတော့ Zig ကိုထပ်ပစ်ထားရဲဆိုတော့ Poti ရဲ့ Zig ခုနကလည်း Diamond Shot ဖို့တွေကောင်းကောင်းပေးနိုင်တယ်ပုတ် Diamond တွေလည်းပေးနိုင်ပေမဲ့လည်း Battery အဆင်မပြေတဲ့ချိန်တွေတစ်ခုမှာတော့ဒီတစ်ခါတော့ Captain Air Force က Bracket ထွက်လာပြန်ပြီဗျာဟွာဒါပေမဲ့ဘယ်သူနဲ့ combo တွဲမှာလဲဆိုရပြရလဲရှိရရှိနေသေးတယ်ဆိုပေမဲ့ပြောရရင်တော့ဖူရဲ့ဒီဂါလီကိုဖြစ်ခဲ့မယ် support ဂါလီကိုဖြစ် mid ဂါလီကိုဖြစ်သူ့အနေနဲ့ဒါပြန်ပြီးတော့ hero entrant တွေပါတယ် quick entrant နဲ့ပြန်ပြီးဖြည့်ပေးလို့ရတယ်ပေါ့နော်အဲ့ဒီခုကတော့တော်တော်လေးကိုစိတ်ကြည်နေဖို့ကောင်းနေပြီပဲပြောရမယ်အဲ့တော့ဒီခေါက်မှာသူတို့နဲ့တေချာတဲ့ champion တွေကိုပဲဒဲကိုပစ်လာတယ်အဲ့တော့ထပ်ပြီးတော့ရောက်သွားတယ်ဖိတ်တန်ရဲ့လီစင်ဗျာသူအားလေးမှလုံးမလုံးသူတို့နဲ့ဖိတ်တန်ကမိခိန်းမှာတော်တော်လေးလုံးလို့သွားတာမြင်ရတယ်ပေါ့နော်ပြီးတော့ Dolphy ကိုတစ်ချက်သူထည့်သွားရတဲ့လည်းလုံးဝတန်ကီမပါဘဲနဲ့ဟိုမှာ Trinity Force တွေ Go Blaze တွေပြီးတော့တကောင်လုံးဝအပြောက်ဖြောက်လိုက်တဲ့ပုံစံမျိုး Dolphy အနေနဲ့ကလည်းကိုပြောသလိုအားလီမှာရန် Squishy ဖြစ်တယ်ဒါမြောက်ဖို့ထွက်တယ်ဒါပေမဲ့ Squishy ဖြစ်နေရဆိုတော့ controlling လောက်ခံလိုက်ရတယ်ဗျအဲ့နောက်မှာတော့သူတို့ Bandling Face ကတော့တစ်ခါပြန်ပြီးတော့စလာပြီဆိုတော့ Diana နဲ့သူပဲသူတို့နဲ့ Judge ကိုတော့ Bandling ထည့်ထားတယ်တစ်ဖက်ကလည်းပဲဒါဂျန်ငယ်က jet တွေပဲထွက်လာနိုင်တယ် legging core တွေတကယ်ကောင်းတဲ့ legging core တွေပေါ့နော်ဘန်နာတွေတစ်ဖက်ကတော့ Zeke ရဲ့ champion တွေကိုသူတို့တဲပြီးဘန်မယ်တွေ့ဗျ Fervent တော့မဘန်လောက်တော့နဲ့ထင်တယ်ဒါဘာလဲဆိုတော့ဒီက control ကတော့နည်းနည်းတော့ရလာတယ် Bracket တွေဘာတွေက mobility မြင်တော့ပြေးကြည့်ပြီးတော့ရတယ်ဗျဆိုတော့ဒီဘက်ကတော့ Barrett ဒါမဲ့ဘန်နာပဲပေါ့နော် Zeke ရဲ့ position တိတ်ခဲရင်းကတော်တော်လေးကိုကောင်းတဲ့အပြင်မှာသူအချော့တက်နိုင်တဲ့ song နည်းနည်းလေးပြဿနာတက်လာနေတဲ့အတွက်ကြောင့်ဒီကတော့ YG ဘက်ကဘန်နာတော့မှန်နေဗျသူဘန်နာတင်တယ်မဟုတ်လို့ရှိရင်ကနည်းနည်းအဆင်မပြေမှာပေါ့နော် PSN Aero အမ penetration နေနေ position ခဲဆိုတဲ့နေရာမှာလေ तू ကတစ်ချိန်လုံးဘက် line ထဲမှာနေနေရမျိုးလဲမဟုတ်ပြန်ဘူးအဲ့တော့ तू က front line ကိုလည်းတိုးပြီးပြီးတော့ဘယ်ချိန်မှာဘယ် teammate တွေကဘယ်လိုရောက်လာတော့ तू realize ဖြစ်နေတယ် तू မှာ backup ရှိရင်တိုးတယ် backup မရှိလို့ရှိရင်ဒါ back line မှာ AC လေးဒါ तू ရဲ့ position
ခဲနေရပေါ့နော်ဟိုးနေရပေါ့အဲ့လိုနေထားဗျအဲ့တော့ဘန်လိုက်တာတော့ပို့ပြီးတော့အကောင်းပဲအဲ့တော့ဒါခေါ်ကီတော့ပြန်လာဆိုတော့ကော်ကီရဲ့ for free လေးပါဆယ်လေးနေတော့ဒါဘတ်တယ်ကို control လုပ်တာတော့မြင်ရအောင်ပဲဗျအဓိကတော်တော်သတိထားမှာတော့ကနော် Atlas Esports ဘက်ကနည်းနည်း mobility မြင်နေတယ်လို့ပဲပေါ့နော် Valkyrie နေလည်းရှိတယ်ပြီးတော့လည်း save gap တွေရော justify hero android နေပြီးတော့ Raven ရဲ့ broken win 3ချက်တွေရောတော်တော်လေးကို mobility များတဲ့ pit လို့ပြောလို့ရတယ်ဒီဘက်ကတော့လုံးဝ Aurelia တွေပါလာပြီးဆိုဒီကတော့ mid အစဲ mid က Aurelia တွေများဖြစ်အောင်မလားဆိုတော့တစ်ချက်တော့ကြည့်ချင်စရာပဲအစဲ Aurelia ပဲဖြစ်ဖို့များပါတယ်အဲ့တော့သူတို့တွေနဲ့ဒီ quickland android ထဲမှာတော့အကုန်လုံးတော့အပြောက်ဖြောက်ချင်နေတဲ့အနေထားမှာတော့ရှိရပေါ့နော်အဲ့ဒါ e-sport အနေနဲ့သူတို့ရဲ့ draft ကိုကဒါဝမိုကိုမိုသွားမဲ့ draft ပုံစံမျိုးနဲ့တူပဲဘတ်တယ်ကိုတန်းလေးဘယ်လိုပြောရမလဲဟို separate လုပ်ပြီးဆိုင်လည်းရတယ်ဒါပေမဲ့ဟို organize လုပ်ပြီးဆိုင်လည်းရတယ်အဲ့ဒါဟိုမှာရန်ကုန် Galacticos နဲ့ပြန်ပြီးဖြည့်ရတာ Rakan နဲ့အခုတစ်ခေါက်မှထပ်ပြီးပါလာတာကျွန်တော်ဂျိုကူရဲ့ Darius ပဲဆိုတော့ဒီ Fura တော့ Jungle Fura ဖြစ်သွားပြီပေါ့နော် Blind Control ကိုလည်းကောင်းတယ်ဆိုပေမဲ့ Darius ကိုရှင်ပြီး control ဖို့တော့ကတော့ကျွန်တော်ရဲ့မိချောင်းကြီးပဲရှိ Brandon ကတော့ထွက်လာပါပြီကဲဆိုတော့တစ်ဖက်ကတော့နည်းနည်းတော့အချိန်ကြီးကြည့်အောင်အဒီကတော့ mid Raven တွေပါများထွက်လာအောင်မလားမဟုတ်လည်းနည်းနည်းလေးဟောကြည့်အောင် mid Raven လည်းဖြစ်ဖို့တော့များပါတယ်ဒီဘက်ကလည်း Aurelia တွေပါဆိုတော့ mid Aurelia နဲ့ mid Raven ဘယ်လောက်ထိကြမ်းပြမလဲဆိုတော့တစ်ချက်တော့ကြည့်ရအောင်မယ်ဒါပေမဲ့ဒီဘက်ကတော့ YG ဘက်ကပယ်ထားတာ3 fighter follow ပေါ့နော်ဟိုက Darius က Aurelia ရဲ့ဒီဘက်ကမှ backline ပြေးကြည့်ပေးမယ် Fiora လည်းရှိသေးတယ်ဆိုတော့လွယ်မှာတော့မဟုတ်ဘာလို့လဲဆိုတော့ဒီဘက်က Koki ပယ်ထားနေတာတကူ Valkyrie နဲ့ file နဲ့ပြန်ပြေးတော့လည်းရ mobility ကလည်းကျွန်တော်ပြောရတဲ့အတိုင်းပဲပယ်ထားတာတော်တော်လေးမြင့်တယ်ဒီချိန်နေတခုမှ YG ဘက်ကဒီ drop ကိုဘယ်လိုမျိုးထိတ်ခဲပြီးဆော့မလဲဆိုတော့စိတ်ဝင်စားစရာတော့အမှန်ပဲဗျ။ iPhone နေတယ်လုံအများကြီးလုံးပါတော့ရမယ်ပေါ့နော်ဒီပွဲမှာတော့သူလုံအများကြီးလုံးပါပဲဒါဂျိုကူရဲ့နောက်ကထွက်လာမယ်ဒီ Abraham နဲ့ဒါ Decimate Damage တွေပြီးလို့ရှိရင်ဒါတစ်ဖက်ကခေါင်းဝင်တုံးမဲ့ကောင်တွေကလည်းအများကြီးပဲတတင်းလုံးကအကုန်ပုံအောပြီးတော့ dive မဲ့နေတာမှရှိ ADC အစား dive လို့ရနေတဲ့ champion ဆိုတော့ Atlas Esports ဒီတစ်ခေါက်မှာလုံးဝ aggro level တင်ထားပြီးတော့ပဲ aggressive ဆော့မဲ့နေထားမှာတော့ရှိရဆိုတော့ Yangon Galacticos ဘာများဆက်လုပ်ပြအောင်မလဲဆိုတော့ကျွန်တော်တို့ in game ထဲမှာတူတူဆက်လက်ပြီးတော့ကျွန်တော်တို့နဲ့တူတူစောင့်ကြည့်ပေးကြပါအောင်ဗျကဲအဲ့တော့အားလုံးပဲစောင့်မျှော်နေကြတဲ့ Yangon Galacticos Buzzer Atlas Esports ရဲ့ game မှာ2ပွဲတင်တွေကတော့စတင်လို့လာခဲ့ပြီဗျ။ဟုတ်တယ်စတင်လို့လာပြီဆိုတော့အနေထားတစ်ခုမှာတော့တစ်ဖက်က Atlas Esports ဘက်ကတော့လို့ signature champion တွေတော်တော်လေးရှာသွားတယ်လို့လည်းပြောလို့ရတယ်ဘောနော်ဒီခါမှာ Fayton ရဲ့ဒီစင်းတွေဘယ်လောက်ထိတုံ့ပြန်မလဲဆိုတော့တစ်ချက်တော့ကြည့်အောင် game 1မှာတော့တော်တော်လေးကို performance ထွက်ခဲ့တယ်ဗျ။ဆိုတော့ဒီမှာတော့ mid Brandon ဗျ mid Raven မဟုတ်ဘူး mid Brandon ဘယ်လောက်ထိပြအောင်မလဲဆိုတော့တစ်ချက်တော့ကြည့်အောင်မယ်တစ်ဖက်ကလည်းဂျိုကူကတော့ Baron သွားမှာတော့တေးကြပဲမဲ့လေတစ်ဖက်က Aurelia ကိုရှင်ထိုင်းဖို့ဆို Brandon နဲ့ရှင်ထိုင်းမဲ့အနေထားမှာတော့ရှိမယ်ဗျမင်းမာတော့နည်းနည်းလေးတော့ဒါ experience တော့လာပြီးတော့ sharing တော့လုပ်သွားသေးရပေါ့နော်အဲ့နောက်မှာ Dofi တွေနေရလဲဒါ jungle ထဲမှာပဲ iPhone ကူညီလေးနဲ့ jungle ထဲမှာတော့ရှိနေသေးတယ်အဲ့တော့ဒါပွင့်နေပြောလို့ရှိရင်တော့ဂျိုကူနည်းနည်းလေးဒီပွဲမှာ Tamki type မျိုးဆော့မှရမှာဗျRakan အနေနဲ့ကလည်းပဲသူ့အနေနဲ့ဒါ Temp Champion ဖြစ်တယ်ဆိုပေမဲ့နည်းနည်းလေးဒါ Transport ဘက်သွားတယ်ဆိုတော့အရင်ဒါပေမဲ့အောက်ဖို့ထိတ်ကန်းလုံးနိုင်မှာတော့မဟုတ်ဂျိုကူနဲ့ကျွန်တော်တို့ပွင့်လေပြောလို့ရှိရင် iPhone နဲ့ပဲဒါနည်းနည်းလေးဒါပေမဲ့အောက်ဖို့မျှခံမှာရမှာဗျdiamond ရောက်ဖို့ကတော့ 40 တို့ 0 တို့နဲ့လည်းလောက်သေးတယ်ဗျဆိုတော့ Catray iPhone နဲ့ဂျိုကူကတော့နည်းနည်းလေးတန်ကီဘက်ကိုသွားမှတော့ရမယ်ဗျဒီဘက်ကတော့ minion လေးနည်းနည်း freeze ထားပြီးတော့ Atlas Esports ဘက်က Bracket Bo3 မှာနည်းနည်းလေးသားပေးစော့နေပြောဂျိုကူရဲ့ justice ဘက်ပုံမှာ ignite ကလမ်းတော့တင်လိုက်အိဇော်ဒီပိုင်ဖွင့်ထားပေမဲ့လည်းဒီဘက်ကကြီးမှန်ဆိုလို့ရှိရင် YG ဘက်ကတော်တော်လေးကိုအထိနာနေတဲ့သဘောဗျနှစ်သင်းလုံးကတော့ဒါ Dragon League ကတော့နည်းနည်းလေး risk များတဲ့ champion pick တင်နေတူပဲဒါကာလီရောဒီဘက်ကဒါ Rakan ကဖမ်းလို့လည်းကောင်းတယ်ပေါ့နော်ပြီးတော့နောက်က damage အောက်ဖို့ပေးမဲ့ကောင်တွေကလည်းပဲ Zeke ရဲ့ကျွန်တော်တို့Koki နဲ့ပူတီရဲ့ Zeke ဆိုတော့ damage အောက်ဖို့ကလည်းအားလီမှာဘောင်စင်ဘုံတွေရဲ့ gambling ကန်တွေရဲ့ damage အောက်ဖို့ကထွက်နေသေးရဲ့အဲ့တော့အဲ့ဒါကိုတော့ခဲလုံးမတော့ရမယ်ပေါ့နော်နှစ်သင်းလုံးနည်းနည်းလေးမှားနေ first leg တွေပါဖြစ်လာနိုင်သေးရဲ့ဗျာအပေါ်ကဒါ river ထဲမှာနည်းနည်းလေးပြဿနာတက်မဲ့ရိတ်ရောင်တော့မြင်နေရသေးရဲ့ဗျာဟုတ်တယ်ဒီလိုချင်းနေတခုမှတော့ဂျိုကူတော့ပြေးပြီးတော့မယ်ဗျာ Aprilia လှမ်းဆွဲဒါမဲ့လည်း 3% one situation မှာနောက်မှာ grand entrance တော့တခေါင်းမမိဒါမဲ့ first flag ကိုတော့တစ်ဖက်ကဒီစိနေနဲ့ပိုင်းဆိုင်ဟုတ်ကဲ့ဘေးနောက်မှာ Ace တို့ဘာလို့ဘက်ကကြပေးပေမဲ့တစ်ဖက်က Fader တစ်ဖက် live ကိုပြေးကြည့်ပေးနေတာတစ်ဖက်က Dofi ကတော်တော်လေးကို HP လုံးနေအနေထားတခုမှာတော့ flat နဲ့တော့ပြန်ပြီးတော့ထွက်သွားခဲ့တစ်ဖက်မှာလည်း Ace ကနည်းနည်းလေးကျွံနေအနေထားဗျာငါတော့ position ဖြစ်နေဆိုမှသူ့အနေနဲ့ champion key တကောင်တော့ရောက်အောင်ပြန်ယူသွားသေးရဲ့ပေါ့နော် minion wave ကိုပဲဒီဘက်မှာလာပြီးအိုးလာတယ်ဗျာ G4 ကပြန်ပြီး control ပြီးဆွဲနေမှာနောက်က is ဒါ iPhone ရဲ့ရောက်လာတဲ့ back နဲ့တူပဲ is there double kill ကထပ်ပြီးတော့ပိုင်ဆိုင်သွားပြီဒါတခုကတော့တော်တော်လေးတော့ဒီ Yangon Galacticos တို့ပြောဖို့ကောင်းတယ်ဆိုမှ full နေနဲ့ပြေးပြီးတော့ is there ကို control ပေးထားတယ်ပဲဒါမဲ့ဒီဘက်က G4 ပဲထပ်ပြီးတော့ stand လှလှပပလေးပဲပေးတာတခုကတော့ is there
ဒါ signature champion ရပြီဆိုရင်တော့ performance ကတော့ share ကိုပြတာဗျတပတ်ကတော့လုံးဝ summoner space ပြီးတဲ့ flat တွေပိုင်းနဲ့ Juve နဲ့ပြန်ပြီးတော့ပဲထိတ်ထောင်းလှုပ်ချင်နေမယ်မရခဲ့ဘူးပေါ့နော် Ezel အနေနဲ့ကလည်းဒီအချိန်တွေတခုမှနည်းနည်းလေးဆင်ပြေသွားပြီလို့ပြောတယ်တပတ်ကတော့ Fader ကတော့ဒီတခါတော့ mid ကိုတော့ချက်တော့ကြီးရင်နေပဲ Ezel ရဲ့ rapid effect ကြီးကိုတော့သူ့အနေနဲ့လိုချင်နေပုံမဲ့ဒါပေမဲ့လည်းဘေးနားမှာတော့ Captain i4 ရှိကိုလွယ်ပါမလားဆိုပေမဲ့လည်းဒီ save ရဲ့ချက်နဲ့ပဲတပတ်ကတော့dominant တွေပိုင်းဖွင့်ပြီးတော့ပြီးကြတယ်နှစ်ကောင်လုံးတော့တန်းပြီးတော့ down သွားခဲ့တယ်ဗျ Fader နေရတယ် level 5 ရောက်သွားတဲ့အနေထားဆိုတော့ဒါ Dragon Rage ပါဖြတ်သုံးပြီးတော့ပဲနှစ်ကောင်လုံးတော့တိတ်ကြောင်းတော့လုံးလိုက်နိုင်တယ်ပေါ့နော်အဲ့တော့ Champion K 253 saturation တခုမှာ Atlas Esports နေတဲ့ number 1K ကိုတော့ဒါ lead တော့လှုပ်ထားနိုင်နေပြီအဲ့တော့ Zeke အနေနဲ့ကလည်းအောက်မှာ free fire ရနေတဲ့ပြေုံမှာဒါ Pote ကလည်း free fire ရနေရဆိုတော့သူတို့နှစ်ယောက်ကဘယ်လောက်ထိ position ခဲပြီးတော့ပဲဘယ်လောက်ထိများအလုံးလုံးပြနိုင်မလဲဆိုတာတော့ကျွန်တော်ဆက်လက်ပြီးတော့စောင့်ကြည့်အောင်ပါဗျာဒီက Zeke ရဲ့ position carry လုပ်တဲ့တစ်ချက်ကတော်တော်လေးကြောက်ဖို့ကောင်းတယ်မျိုး Fader နဲ့ဒီတစ်ခေါက်မှာ mid game မှာမဟုတ်ဘဲနဲ့ early time တစ်ခုမှတည်းကစပြီးတော့လှုပ်လုပ်နေပြီဘာဖြစ်လဲဆိုတော့ဒါ Rakam ကနည်းနည်းလေးတော့ပြဿနာတော့တက်သွားခဲ့တယ်အဓိကတော့ ignite damage လေးနည်းနည်းလေးပါသွားတာတော့ Viper X အနေနဲ့ကတော့တစ်ဖက်ကဂျိုကူကိုတော့တိတ်ကြောင်းလုံးနိုင်သွားခဲ့ပြီတော့ Viper X အနေနဲ့ကတော့နည်းနည်းလေး lane push ကိုတော့ကတတရရတော့လုံးလို့ရတဲ့အနေထားတစ်ခုတော့ရှိတယ်ဒါပေမဲ့လည်းသူနဲ့ risk မယူတော့ဘူးဗျဆိုတော့စပြီးတော့ပဲမကြမ်းခင်ချိန်တွင်းမှာထွက်လာမှာ infinite drain နဲ့ rift နဲ့ပေါ့နော်ဒါ damage အောက်ပို့လောက်ချင်တော့ infinite drain ကိုပြေးပြီးယူတာမှန်ပေမဲ့တစ်ဖက်က Atlas Esports ဘက်က pick ကနည်းနည်းလေးဘယ်လိုပြောရမလဲဆိုအရင်တိုင်းကြတယ်စိတ်ပြေးနေတယ်ပေါ့နော်ဆိုတော့သူတို့အနေနဲ့ infinite drain ကိုများ try မလားဆိုတော့နည်းတော့စိတ်ဝင်စားကြပြီးတော့လေ Ezel အနေနဲ့ကလည်း BRK တွေပါလာပြီဆိုတော့ဒီ objective ပတ်တဲ့တစ်ခုမှာသူနဲ့ damage အောက်ပို့ကောင်းကောင်းတော့ပေးနိုင်မှာတော့အမှန်ပဲဗျဂျိုကူနဲ့ Viper ကြီးကြားထဲမှာလည်းပဲနည်းနည်းလေးဒါ network different ဒါ experience different လေးဖြစ်နေရဆိုတော့အားလေးမှာတက်နေရဒီ Revan ရဲ့ potential ကိုရိုက်ချဖို့တော့ကလည်းလိုနေသေးရပေါ့နော်သူတို့အနေနဲ့ Rift ကိုပဲစတင်ပြီးတော့ရွေးချယ်ပြီးတော့ဒါ try ကိုကြိုးစားနေတော့တစ်ဖက်က3ယောက်ပေါင်းပြီးတော့ဒီဘက်ကဒါ Yangon Galacticos ကိုသွားပြီးအောင်နောက်ချင်နေရဗျတစ်ဖက်မှာလည်းပဲဂျိုကူပြန်ကြည့်လာရဆိုမှဝင်ဖို့လွယ်မှာတော့မဟုတ်ဆိုမှ African တော့ပြေးပြီးဆွဲထားသေးတယ်အဲ့တော့မှတော့ပြန်ပြီး control ကိုကြိုးစားနေဆိုမှ Dragon Rage နဲ့တော့ဒါအောင်တော့နောက်ထားသေးပဲအဓိက Rift ကိုပဲလိုချင်တာဆိုတော့ဒါပြန်ပြီးတိုင်းဖို့ကြိုးစားနေနေဘက်က final တစ်ချက်တော့ပြန်ပြီးတော့ကျလာသေးတယ်ဗျ Zeke နဲ့တော်တော်လေးကြုံသွားပြီဆိုရင်တော့ပြန်ပြီးတော့ကျသွားပြီ Ezel အကုန်လုံး control ကိုကြိုးစားနေရင်းနဲ့ပဲ traffic ခေပဲထပ်ပြီးတော့ပိုင်ဆိုင်သွားပြီးတော့ပဲဒါ Drake ကို traffic ခေရောရရှိသွားတယ် Yangon Galacticos Ezel ကတော့တကယ်ကိုလုံးတော့လုံးပြနေခဲ့ပြီဗျကဲ Aurelia Champion မှာ BRK ပါလာဘာလဲဆိုတော့ Ezel အနေနဲ့တော့တက်တည်ပြသွားခဲ့မင်းမှာ Rift တွေပါလှုပ်ပြီးတော့ရသလိုမျိုးပဲ Melee T1 try mode ပြ Aurelia လှမ်းဆွဲပြီးတော့ 2vs1 situation ကိုတော့ try mode ပြဘေးနားမှာ broken win ရဲ့ damage တွေကြားထဲမှာပဲဂျိုကူအနေနဲ့တဲမီတော့ပြတ်သွားခဲ့ရတယ်ဗျအိုး Antra 2man တော့ပိုတေးပေးနေ damage output ရှိနေသေးရဆိုမှ Viper H နဲ့ flash နဲ့တော့လွတ်မြောက်သွားသေးတယ်ဒီဘက်မှာလည်းပဲဒါဘုံကိုပဲရိုက်ခွဲသွားပြီးတော့ပဲ Fader အနေနဲ့ကလွတ်အောင်တော့ထွက်တော့ပြီးတော့ပြေးသွားသေးရဗျတကယ်ကိုမဒီနှစ်ယောက်ကတော်တော်လေးအတွဲညီနေရပေါ့နော်ဘာရိုနဲ့ဂျန်ဂယ်နဲ့ပေါင်းပြီးတော့ပဲ direct တွေပဲ live ယူနေရင်းနဲ့ပဲ Fader တွေ့ရတော်တော်နဲအောင်နဲနေပဲဒါပေမဲ့ iPhone မှာတော့ damage output အနက်ဖြစ်အောင်မရှိဘူးဆိုရင်နောက်မှာတော့ဒါ Fader တော့လက်တော့လွတ်ပေးလိုက်ပဲအမှန်တကယ်ဆိုဒီလိုမျိုးလက်လွတ်ပေးလိုက်ရတခုကလုံးဝတော့ Yangon Galacticos ဆိုပျော်ပြီးတော့မကောင်းဘူးဗျနောက်ဝက်လေးတော့ပြန်တော့ပြီးလာပါသေးတယ်မနေ့ကတေတော့မှာဗျမတေတော့တဲ့အကြောင်းကြီးကစမိုက်နဲ့ဘလူးဘက်ကြီးကိုယာရတဲ့အနေထားတခုကမတေတော့ပဲဖြစ်သွား Captain i4 အနေနဲ့ကလည်းတန်ကြီးပေးသွားတဲ့အတွက်ကြောင့်မလို့သူအနေနဲ့ damage output ကမရှိဘူးဒီချိန်နေတခုမှနည်းနည်းလေးအချိန်နေကောင်းနေတာက Ezel ရဲ့ Aurelia တခုလို့ပြောလို့ရသူနဲ့ triple gate ပါယာသွားပြီဆိုတော့နည်းနည်းလေး fat နေတဲ့အနေထားတခုတော့ရှိမယ်ဗျနောက်ဘိုင်းကတော့ဖက်က Atlas Esports အနေနဲ့ပိုင်းနည်းနည်းလေး 1k အသာစီးတော့ရယူနိုင်ခဲ့ပေမဲ့လေတော့ Baron Name မှာတော့ဂျိုကူအနေနဲ့ Viper 8နဲ့ရှင်မေးဖို့ဆိုမလို့ April လှမ်းဆွဲထားပြီးတော့ပဲပြန်ပြေးဖို့ကြည့်တယ်ဒီဘက်ကတော့ play of the exam တွေဖွင့်ပြီးတော့ဂျိုကူကို share နှိမ်နေတဲ့သဘောဗျဒါ iPhone အနေနဲ့လည်းခုနလေး AOE ထပ်ပါလာပြီးဆိုတော့ damage output ကတော့ပေးနိုင်တော့မှာဒီက Ezel နဲ့ Van ကမှဖွင့်ပြီးတော့ပဲ G4 လိုက်ရဖို့ကြိုးစားနေဆိုတော့ဘက်ကတော့ကျလာသေးတယ် Dragon Rage ကလုံးဝ right time ပဲဗျဒါပေမဲ့ Ezel တော်တော်သွေးနေသွားတယ် quick နဲ့ Antron နဲ့ပြန်ပြေးဖို့ကြိုးစားရဆိုမဲ့လေနည်းနည်းလေးနောက်ကျသွားတယ် iPhone ရဲ့ဘက်ကတွေအောက်မှာတော့မရတော့နောက်မှလည်း Pote ပြေးပြီး control ဖို့ကြိုးစားရဆိုပေမဲ့လည်းပဲရတော့ရသွားသေးတယ် Dolphin နေနဲ့အဆင်ပြေသွားတယ်ဒီဘက်က fade down မှာလိုက်ပြီးတော့မေးဖို့ကြိုးစားအောင်ပဲတစ်ဖက်မှာလည်း Zeke နေနဲ့ပြန်ပြီးရောက်လာပြီဆိုတော့နေတာမှာ Dolphin Direct Immune ပြထားတယ် Antron က2 man နောက်က Pote ပြန်ပြီးရောက်လာပြီဆိုမှအစင်တော့မပြေသေးဘူးဘတ်တယ်ကိုပြန်ဆိုင်လို့ရဆိုဒီဘက်က Viper H ဘာလိုက်အောင်ပြေးပြီး control ပေးနေရင်းနဲ့ပဲ killing speed အထပ်ပြီးတော့ပိုင်ဆိုင်သွားတဲ့ Viper H တက်နေရ potential တွေတော့အကောင်းဆုံးအသုံးချပြရင်းနေတော့ Atlas Esports ဆိုတာဘာလဲဆိုတော့ Yangon Galacticos ကိုပြသနေပြီဗျလုံးဝ Bron ကနေဆင်းလာပြီးတော့ပဲပြေးပြီးတော့ကြည်ပြီးသားတာကတစ်ဖက်က Dofi နေနဲ့ပဲပြန်ပြီးတော့ပဲပြတ်သွားခဲ့ရတယ်ဗျဘာလို့လဲဆိုတော့ဒီခုနအချိန်နဲ့တခုမှ Ezel အနေနဲ့ကတစ်ဖက်က G4 ကိုကောင်းကောင်း control နိုင်တယ်ဒါပေမဲ့ Fader ရဲ့ဘက်ကကျတာတွေကချစ်မြန်တယ်ကျွန်တော် Captain i4 အနေနဲ့ quicknet တွေပဲဖွင့်ပြီးတော့ပဲဘက်ကကျပေမဲ့လေမမီတော့တဲ့အနေထားတခုမှတော့ Ezel ပေးလိုက်ရတဲ့အနေထားပေါ့သူ့အနေနဲ့ Trinity Force တွေပါပြီးသွားနေပြီဆိုတော့ဒီတက Trinity Force နဲ့ BRK နဲ့ပေါင်းလိုက်လို့ရှိရင် damage ရောက်ဖို့တော့ကောင်းကောင်းတော့ပေးနိုင်မှာတစ်ဖက်ကလည်း Koki နဲ့ Fast Side တန်ကတော့ Mana Moon နဲ့တွေပါပြီးသွားတာဗျဂါလီယိုကလည်း Diamond Plate တွေပါပြီးသွားရမယ်ဆိုတော့နည်းနည်းလေးတစ်ဖက်က physical 3ကောင်ဖြစ်နေတဲ့အနေထားတစ်ခုတော့နည်းနည်းလေး control လုပ်နိုင်မှာသဘောမျိုးမှာရှိတယ် fighter 2ကောင်တော့ black cleaver တွေပါပြီးသွားပြီဆိုတော့အမှ
အာမချွတ်တဲ့အနေထားတစ်ခုမှာတော့နည်းနည်းတော့နာအောင်ပဲဗျရန်ကုန် Galacticos နေနဲ့ Champion K7 for 9နဲ့ပဲ Atlas Esports ရင်ဆိုင်နေရပြီးတော့ပဲဒါသူတို့အနေနဲ့ Infinite Drake ရထားတယ် Target လည်းတစ်လုံးပဲ trade ထားဆိုတော့ဒီချိန်မှာမစိုးပဲပြောရမယ်ဗျသူတို့ဒီလိုမျိုး lane control လုပ်ထားနိုင်တာတစ်ခုပါပဲတော်တော်လေးကောင်းနေတယ် Joko Dragonation ဖြတ်တော့ကန်နာတည်နောက်မှာတော့ဒါ bucket ကြီးကြာလာပြီဆိုတော့ African 2မလှတယ်ဗျပြေးပြီး control ကိုကြိုးစားနေရဆိုမှ 14 နေနည်းနည်းလေး bucket တော့နောက်ကျနေသေးဗျပြေသူ့အနေနဲ့ကလည်းဒါပွင့်လင်းပြော baby sitting champion မဟုတ်ဘူး damage အထလာဖြစ်တဲ့အတွက်ကြောင့်မို့လို့တော့အရင်တော့ Joko မစေသွားနိုင်ပြီးပဲနဲ့ပဲဒါ Fate နဲ့ပွင့်လင်းပြော Viper H နဲ့ combo တွဲလုံးလေးကတကယ်တော့အလုပ်ဖြစ်နေရဲ့ဗျပိုတီကိုလည်းပြန်ပြီးတော့မေးဖို့ကြံမဲ့လေပိုတီရဲ့နည်းနည်းလေးပုတ်တိုင်းမိတ်ကြီးအောင်နည်းနည်းလေးပြင်းထန်နေတဲ့နေသားတစ်ခုမှာဘရောင်မှာလည်းနည်းနည်းပြဿနာတော့တက်နေပြီဆိုပေမဲ့လည်းအဲဇဲအနေနဲ့ကတော့ပြန်ပြီးတော့ပဲပတ်ဖူယူတော့ပြန်ပေးလိုက်ရဗျဒေါ်ဖီတွေးတော်နဲနေပြီဆိုတဲ့အနေထားမှာအောက်ပိုတီတော်တော်လေးဖြစ်နေရဗျနောက်ကပေးနေ Zia damage တွေအကိုတော့ဒါ strike channel ကိုရှောင်းပြသွားတယ်နောက်ကနေလည်း full နေနဲ့ဒါ movement switch ရော haze ပြီးလိုက်လာဆို justice ban ရမှာလားမရသေးဘူး immune channel ရှောင်းပြတာလေဆိုပေမဲ့လည်းပဲ damage output ကတော့ enough ဖြစ်သွားနေပဲ Zia အနေနဲ့နား champion ခေတ္တကောင်တော့ထပ်ပြီးတော့ယူဆောင်သွားပြန်ပြီလုံးဝတိုဖိနေလေ position တိတ်ခဲမှာတော့ဒီချင်းနေတခုမှာသူ့အနေနဲ့လည်း back line ပြေးကြည့်ပေးရတဲ့ champion မျိုးဆိုတော့ back line လည်းဝင်ရမှာမှန်ပေမဲ့လေ position လေးနည်းနည်းကျွန်းနေတဲ့အနေထားတစ်ခုတော့ဖြစ်နေခဲ့တယ်ဗျဆိုတော့ဒီမှာတော့ rift နဲ့ cloud drake ကလည်းစပြီးတော့ပဲထွက်လာတော့မယ်ဒီချင်းနေတခုကတော့တော့ YG ဘက်ကတော့နည်းနည်းလေးဒီ rift hero ကိုတော့သူတို့လိုချင်နေတဲ့ပုံစံမှာတော့ရှိရတစ်ဖက်ကလည်း Fate တို့ဘာတို့ကတော့ trade ရှိပြေးနေတယ်ဆိုတော့ဒီ objective ကို trade လိုက်တဲ့သဘောမျိုးမှာလို့ရှိရဒါပေမဲ့လည်းဘက်က Atlas Esports အနေနဲ့သူတို့ rift ကိုလည်းမပေးချင်ဘူးနည်းနည်းတော့နှောက်မဲ့အနေထားမျိုးရှိရဗျဒီကသူတို့အနေနဲ့ Yangon Galacticos Nova different နည်းနည်းလေးဖြစ်နေရဆိုတော့ဒါ Nova ကိုပြန်ပြီးလိုက်ချင်နေရပေါ့နော်အဲ့တော့မြင်မှာ Israel အနေနဲ့တာနေတဲ့ potential တွေကတော့ full ရဲ့ Juve နေကြမှာကြာရှုံးနေရင်းနဲ့ပဲ Drake ကတော့ပြီးဆုံးသွားပြီအဲ့တော့ Yangon Galacticos အနေနဲ့ Rift ကိုစပြီးတော့ try နေဆိုတော်တော်လေးနောက်ကျနေအနေထားပါအကုန်လုံးကောင်းတော့တိုးပြီးလို့ရနေပြီဆိုတော့ full မှာတော့ flash တော့မရှိသေးဘူးဆိုတော့ဒီဘက်ကပြေးပြီး control ပေးရတာတယ်ဗျ iPhone အနေနဲ့ကတော့ဒါ quick connect နဲ့ပဲပြန်ပြီး control ပေးကြိုးစားနေဆိုမှလွယ်မလွယ်သေးဘူးဒီဘက်က full တော်တော်သွေးနေတဲ့အနေထားမှာ Joko တကောင်မှာထပ်ပြီးတော့ရနေရင်းနဲ့ဟိုဘက်က Viper H နဲ့တော်တော်လေးသွေးတော့နေနေပြီဒါပေမဲ့နှစ်ယောက်တည်းကြံတော့အနေထားမှာတော့ဒါ record တန်းခေါ်ဖို့ကြိုးစားနေနေပဲ Israel နဲ့ sacrifice လိုက်ရတော့မှာလားချက်တော့ကြည့်အောင်ပါဒီဘက်က Viper H ပြန်ပြီးလာဖို့ကြိုးစားနေဆိုမှဒါ full damage up ကိုနည်းနည်းလေး Q side တွေရေးနေပဲနောက်ဆုံးမှာ Israel ဘလို့မှမရတော့ဘဲနဲ့ပဲပြန်ပြီးတော့ sacrifice လိုက်ရသေးရဲ့ဗျဟုတ်တယ်လုံးဝ back line ကိုပြေးကြည့်ပေးရတဲ့ Fate ဒီစင်းရတော်တော်လေးကိုလည်းကြောက်ဖို့တော့ကောင်းတဲ့အနေထားတစ်ခုမှာတော့ Dovi အနေနဲ့ကတော့တယောက် 3vs1 situation မှာ Melane T2 try mode ဆိုမလို့ပြအဲ့မှာလုံးဝ grand entrance နဲ့3ယောက်လုံးပြေးဖမ်းမေးတာပဲမဲ့လေတစ်ဖက်က 2vs1 ကို Viper 8ကိုပြန်မေးနေရတာ Viper 8မပေးပြန်ပြီးမရလိုက်တဲ့အနေထားတစ်ခုက YG ဘက်ကိုတော်တော်လေးဆိုးဝါးသွားခဲ့စေတာအမှန်ပဲဗျဒါ battle ကို separate လုပ်ပြီးတော့ပဲ Atlas Esports နဲ့စိုင်နေရပေါ့နော်ဒီက Israel ကိုတော့လောကဒါ free hit တွေပေးလို့မရဘူးဆိုတော့ realize ဖြစ်နေတဲ့ပုံစံမှာပဲအဲ့တော့ဒါ Atlas Esports နေတဲ့ champion K လည်းရသွားတယ်သူတို့နေတဲ့ဒါ cloud drake ကလည်းရသွားတယ်ဆိုတော့ movement speed ပိုတက်လာမယ်အပြင်ဟိုမှဒါ target တွေလည်း control လုပ်နေပြီပေါ့နော်အဲ့တော့ first target 3လုံးလောက်ထိပဲရထားပြီးတော့ပဲ Network 7k goal league ကိုတော့ Atlas Esports အနေနဲ့ကတော့ဒါရရှိထားတယ်ပဲဒီက Viper H အနေနဲ့ backline မှာပြေးပြီး control ရတယ်ပြီးတော့သူတို့အနေနဲ့ဒါ front line အကောင့်တွေကိုခဲလုပ်နေရမဟုတ်ဘူးပိုတေးဒါနည်းနည်းလေး iPhone နဲ့တူနေနေဆိုပေမဲ့ Fate နဲ့တစ်ဖက်က Viper H full ရဲ့ control လုပ်တာတွေကိုထပ်ပြီးခံရမယ်ဆိုလို့ရှိရင်တော့ battery ကျဖို့တော့များသွားပြီဗျဒီကလည်းပိုတေးကိုပဲပြေးကြည့်ပေးနေတဲ့ data တစ်ခုမှာတော့ဒီမှာတော့နည်းတော့ပြဿနာတက်လာနေပြီဆိုပေမဲ့လည်း grand challenge ဖွင့်ပြီးတော့ပြေးတော့ကြိုက်ပေးရတယ် Mega Infinite ဘာမှလုပ်လို့မရတဲ့အနေထားတစ်ခုမှာတော့ပိုတေးကတော့ down သွားခဲ့ဘေးနားမှာ AZ ဘက်ကကျလာခဲ့ပြီ Viper X ကိုတော့ပြန်မေးဖို့ကြံပေမဲ့လည်းဘက်ကတော့ Wangan တွေပါဖွင့်ပြီးတော့ Viper X ကို 2vs ဆိုတဲ့အနေထားတစ်ခုမှာတော့မေးပြီးတော့ပဲ double K ကိုတော့ AZ အနေနဲ့ပြန်ပြီးတော့ပိုင်ဆိုင်နေခဲ့ပြီဗျdouble K နဲ့တောင်းလဲမင်းမာလည်းပဲဒါအကောင်းဆုံးတော့ဒါ lane position တော့လုံး Africa Joko တော်တော်နာရဲပဲနောက်က C damage တွေကိုဘလို့မှမခံနိုင်မင်းနဲ့ပဲ full နေတဲ့ killing speed ပါထပ်ပြီးတော့ပိုင်ဆိုင်သွားပြီ Doffy အကုန်လုံး live ခွဲကျင်နေဆိုအရင်တော့တွေ့မှာမဟုတ် C တော်တော်သွေးတော့နဲသွားပြီ immune ကတော့ပြထားသေးတယ်ဒါပေမဲ့လည်း hero antron ထက်လာပပလေးပဲရှောင်ပြသွားရင်းနဲ့ iPhone အနေနဲ့လည်းခုနနေရာမှာသူ့အနေနဲ့မလိုအပ်ဖဲနဲ့ပဲဒါ quick connect သုံးလိုက်ရတာဆိုတော့သူ့နဲ့ quick connect မရှိဘူးဆိုတော့ဘလို့မှတော့ဒီနေ့ရောက်ကိုတော့ controlling လုပ်လို့ရမှာတော့မဟုတ်ဒီက Atlas Esports ရဲ့ playing style က 3-2 ဆော့နေရဗျတော်လေးတော့ one touch နေထားမှာချိတ်ဆက်မိနေနေတာပဲနှစ်ယောက်ကြောက်ရတယ်မှန်တယ်ဒါပေမဲ့သူတို့နဲ့ T2 နှလုံးပြန်ရတယ်တော်တော်လေးတန်တယ်လို့ပြောရမယ်ဗျဟုတ်တယ်ပြီးတော့လေ ZK ရဲ့ damage ကတော်တော်လေးနားနေ Trinity Force နဲ့ပြောနေရင်3vs1 situation ဘာဝင်လောက်တာလဲမှားနေပြီဆိုပေမဲ့လည်း Dofi အနေနဲ့ကတော့ 3vs1 မှာတော့သူလည်းပြန်ပြီးတော့ပေးလိုက် vision မရှိတဲ့အနေထားတစ်ခုမှာသူအနေနဲ့ပြေးကြည့်ပေးခြင်းပဲလေမရဘူးဖြစ်နေရဗျပိုတေးနေတယ်လေ out of position ဖြစ်နေရပေါ့နော်တော်တော်လေးပိုတေးရောဒါနည်းနည်းလေးတော့ YG position တော့တော်တော်လေးခဲလောက်ကောက်ပဲပုံစံမှာတော့ရှိသူတို့နဲ့ဒီချိန်မှာ organize ဖြစ်တင်တာဆိုပေမဲ့ဒါ lane တွေကိုပြန်ပြီး control ကျင်တဲ့အချက်တွေကြောင့်ပဲနည်းနည်းလေးတော့ပြဿနာတော့တက်နေသေးရဲ့ဗျ Fate အနေနဲ့ကလည်းသူခါတိုင်းဖေးနေတယ်လို့မျိုးပဲ Deltas ရဲ့ Trinity4 ရဲ့ goal play နဲ့ဆိုတော့သူ့ရဲ့ Dragon Rate တစ်ချက်က damage အပုတ်ကတော်တော်လေးများနေတယ်ပိုတေးက item ကလူနဲ့ echo တစ်ခွက်ပဲရှိသေးရဗျပွင့်နေပြောအဲ့တော့ damage အပုတ်ကအရင်အနက်မဖြစ်ဘူးတစ်ဖက်က G4 ရဲ့ controlling နေပြီးတော့ဒါ tower ကို position လုပ်လိုက်သူတို့တွေနဲ့ battle ကိုနှစ်ယောက်တစ်ယောက်တွေဖြတ်ပြီးဆိုင်နေရတဲ့ခုကတော်တော်လေးတော့ Yangon Galacticos stock ကတော့နိုင်မဲပဲဗျပြီး
ပြီးတော့လေနည်းနည်းလေးဇီးကလည်း position ကောင်းလာတယ်သူ့ရဲ့ damage ရောက်ဖို့ရတော်တော်လေးကိုများပြားနေတာရယ်ဒီဘက်ကပိုတေးကို backline ပြပြကြည့်ပေးနေတာကြီးက YG ဘက်က battle sign နဲ့ဆိုင်တိုင်းရှုံးနေနေရတဲ့နေတာတစ်ခုတော့ရှိတယ်ဒီဘက်ကတော့ Rick ကိုတော့ Running T1 ကိုတော့ဒီဘက်က Dofi အနေနဲ့ကတော့ယူခြင်းပေမဲ့လည်းအောက်မှာ Mega Turret ကြီးရတော့အစီအနေမကောင်းပေးရမယ်အနေထားတစ်မျိုးတော့ရှိရဗျာစီကမန်နာမျိုး try နေ force နဲ့ဆော့နေတာဆိုတော့နည်းနည်းလေးပို့ပြီးတော့မာနေသေးရပေါ့နော်ဂျိုကူပြေးပြီး control လုပ်ချင်တယ် G4 position နည်းနည်းတော့ကျွန်တော်ကြုံပါပြီ iPhone Android ကလုံးဝ right time ပဲ quick နဲ့တော့ပြန်ပြီး control ပေးထားပြီဆိုရင်နောက်မှာတော့နည်းနည်းလေးတော့ဗတ်တယ်တော့ကြည့်ရမှာ is ခေါင်းတော့တိုးကြည့်တယ် plan နဲ့ပါ backline နဲ့ပါပြေးပြီး control ပြီးဆိုတော့တော်တော်လေးကောင်းတယ်ဗျာဒီဘက်က iPhone ဘက်ကပြန်ချပေးနေ Android ကလုံးဝလှပနေကြရင်နောက်ပါပဲ is ပြန်ပြီးတော့ damage အောက်ဖို့ပေးဖို့ကြိုးစားနေဆိုတော့ထင်တော့မလို့သေးဘူး full damage အောက်မှာ is တယောက်ပြန်ပြီးကြောက်သွားနေတယ် full နဲ့ 4 security မှာဘလို့မှ survive ဖြစ်ဖို့မတတ်နိုင်တော့ရဲနဲ့ပဲ Yangon Galacticos 3 man တော့ take down လုပ်နိုင်တယ်ဆိုတော့ဒီချိန်မှာ 3-4-1 trade တန်တော့တန်နေဗျတန်တယ် objective ဘက်တဲ့တစ်ခုမှလည်း fade အနေနဲ့ကတော့ကြီးတော့ကြီးကြည့်တယ် fade မမြင်ဘူးတော့နောက်ချုံမစစ်တဲ့ပြဿနာလေးကတော့လည်းတော့မြင်နေရတယ်ပေါ့နော် oh my god ဒီမှာတော့ dragon တော့ကေးနေပြီမဲ့ fade လီစင်းချန်ပီယံပက်ထားတာတိတ်တော့မလို့တွေ့တော့ every လက်ဆွဲပြီးတော့ fade တော့ပြေးကြည့်ပေးဖို့ပြင်ပေမဲ့လည်းဒီ ocean drake ကတို့ isel တို့ davius ဆိုပစ်ထားတဲ့အနေထားတစ်ခုမှာ ocean drake ကတော့ဒီအခြေအနေတစ်ခုမှာကောင်းကောင်းအလုပ်လုပ်ဖို့တော့လိုအပ်နေပြီဗျမချုံပတ်ပြီးတော့ပဲဒါ Yangon Galacticos နဲ့ပြေးပြနေရပေါ့နော်ဒါကြီးကတော့လုံးဝမလုံးတင်တဲ့အမှားတွေဗျပြီးတော့ world control ဝိုင်းရကြည့်မယ်ဆိုလို့ရှိရင်လည်း Atlas Esports နဲ့နည်းနည်းလေးပို့ပြီးတာနေရဲ့ဒီထားမှရှိတယ်ဒါပေမဲ့ Yangon Galacticos တို့စိတ်ချနေဖို့ကောင်းတာတကွာသူတို့နဲ့ drain နှစ်ကောင်ရတာစီစပြီးတော့ပဲသူတွေနဲ့ဒါ Baronesha try ဖို့ကြိုးစားနေရတော့မဟုတ်ဘူးပေါ့နော်သူနဲ့ Valkyrie လေးနဲ့ဒါပြေးဖို့ကြိုးစားနေရဆိုရင်တော့မှာတော့ဒီဘက်က Faden ခေါင်းတဝေးဖို့ကြိုးစားနေခုနနေရာတစ်ခုမှလည်း G4 နည်းနည်းလေး out of position ဖြစ်သွားလို့ဒါတော်တော်လေးဗဒဲမှာပြန်ပြီးတော့ potential မြင့်သွားတာပေါ့နော်ဒီချိန်မှာတော့ Captain iPhone နေတဲ့ advisor မပါလာတဲ့အပြင်ဟိုမှာဂျိုကူအနေနဲ့ကလည်းတိတ်နေတဲ့ saturation မှာ064 Black Cleaver လေးကိုထပ်ပြီးထွက်ထားသေးရဆိုတော့ဒါ damage up လေးကတော့အနေနဲ့အများဆုံးတို့ပြန်ပြီးပေးလာနိုင်အောင်ပါပဲနောက်ကတော့တော်တော်လေး different ဖြစ်နေရပဲ 8K လောက်ထိ different ဖြစ်နေပါသေးတယ်ဒီချိန်နေတခုမှလည်း 8K ဆိုတဲ့ပမာဏလည်းနည်းလေးပြောစရာစကားလေးကတော့ရှိလာတယ်ကပတ်က Atlas Esports အနေနဲ့လေတော်တော်လေးကို lane pressure ပေးချင်တယ်တစ်ဖက်ကလည်း Dovi နဲ့ပြေးကြည့်ပြီ Grand Android ပြေးပြီးတော့ပဲချမ်းပေးတာတော့တကောတော့ရသွားခဲ့ပြီနောက်ကတော့ is တော့ damage အောက်ပို့ပေးတယ်တစ်ဖက်ကြည့်မလို့လည်း Nostra ထောင်းနေပေမဲ့လည်းတစ်ဖက်ကတော့ hero effort နဲ့ကြာပြီးတော့ပဲဘန်ကဖွင့်ပြီးတော့ပဲတောက်လျှောက်လိုက်ရ double game ရရှိသွားပြီးတော့တစ်ဖက်က full ကိုထပ်တော့ဒီဘက်5 versus 1 saturation မှာတော့ oh my god quadra game ရရှိသွားခဲ့တယ်ဗျဖိုထေးအနေနဲ့ quadra cave မှာထပ်ပြီးတော့ပန်ဆိုင်သွားနေတယ်ပဲသူတို့နဲ့ Baron နဲ့ရှောက်တဲပြီးတော့ try နေရဗျ smite ကတော့လာပြီးတော့ပေါက်ပြီးသွားအောင်မယ် replay ကိုပြန်ကြည့်ရမယ်ဆို Zeke ကတော်တော်လေး out of position ဖြစ်သွားနေတယ်ဒီဘက်မှာ control လေးခံရတယ်လို့မျိုးပဲ hero antro quick ကတော်တော်လေးကောင်းသွားခဲ့တယ်ဗျဒီချိန်မှာ antro က2 man နောက်ကနေပြီး is ပေးတဲ့ damage တွေဘယ်သူမှမခံနိုင်သေးဘူးအဲ့နောက်မှာတော့ G4 potential ကတော့ပြန်ပြီးတော့ကြောက်သွားပြီဆိုတဲ့ဒီထားမှာ Yangon Galacticos late game time တခုမှာအကောင်လုံးပြန်ပြီးလုံးပြနေရင်းနဲ့ Baron နဲ့ဘက်ပါလာပြီးတော့ခုနကပါတယ် wifi လုံးဝမပါလာဘူးဒီချိန်မှာပိုတေးနေရလေထိုးမှမှာထပ်ပြီးတော့ပါလာပြီဆိုတော့ဒါသူ့နဲ့မီးတွေထပ်ပြီးတော့လောင်မြိုက်ပြီးတော့ပဲလောင်ကျွမ်းစေဦးမယ်ပေါ့နော် Baronesha buff နေရဲ့ potential အကောင်းဆုံးသုံးချပြီးတော့ Yangon Galacticos တခုခုတော့လုံးဝလိုအပ်နေပြီဗျဒီတော်လေးတော့ပြန်ပြီးတော့အဆင်ပြေလာတခုတော့ကျွန်တော်တွေ့ရသေးတယ် quadra key လေးရပြီးသွားတဲ့နောက်မှာတော့သူ့အနေနဲ့သူ့ရဲ့ family ကနည်းနည်းတော့တစ်ဖက်ကတော့ပြန်မိလာတဲ့အနေထားမျိုးမှာ tournament တွေပါလာခဲ့ပြီဆိုတော့နည်းနည်းဒီခါတော့ပိုတေးကိုဘက်ကလေးနည်းနည်းကြည့်ပေးပြီးတော့ဗတ်တဲ့ပြန်ဆိုင်မဲ့အနေထားတစ်ခုဆိုရင်တော့ YG ဘက်ကပြန်ကမ်းဖက်နိုင်ကြည့်တော့ရှိသေးတယ်ဗျာသူ milk က T1 တွေပါကိုလည်းကောင်းကောင်း try လို့ရတဲ့အနေထားဆိုဒီခါတော့ lane position lane pressure တွေကိုတော့ Baronesha empower back နဲ့အတူပဲ YG ဘက်ကတော့ကောင်းကောင်းပေးအောင်ပဲ Atlas Esports အနေနဲ့လည်း T2 တွေမပေးရဘူးအရေးကိုတော့ကောင်းကောင်းကြီးတော့ control နေတယ်ဗျာကဲဗတ်တယ်လေးရောစပြီးတော့ဖြစ်ချင်တဲ့အနေထားမှာတော့ရှိရဗျာ Zeke နဲ့ခုနကလည်း position မမအောင်တော့တော်တော်လေးခဲလုံးမှတော့ရမယ်ဖိုတီက laundry ထိုးမှမပါလာပြီဆိုတော့ damage output ကတော့တော်တော်လေးများလာပြီလို့ပြောရမယ်ဗျပြီးတော့ iPhone ရဲ့ဒါ initiative တွေကတော်တော်လေးကောင်းပုံနေရပေါ့နော်ဒီချိန်မှာတော့ဒါ is အနေနဲ့ကလည်းMega T2 ကထပ်ပြီးတော့ယူနေရင်းနဲ့ပဲသူတို့အနေနဲ့ Mega Turret တွေဒီပါအပိုင်သိမ်းမှုတော့ကျန်တော့ကြံစီနေပြီဒါပေမဲ့အရင်တော့လွယ်ဦးမှာတော့မဟုတ်ဘူးဗျပြီးတော့လည်းနည်းနည်း Brown Lane မှာတော့ပြဿနာတက်နေတယ်တစ်ဖက်က Minion Weight ကတော်တော်လေးများနေတယ်နော်နည်းလေးဒိန်းကြောင်းရင်တော့ပိုအဆင်ပြေမယ်လို့တော့ထင်တဲ့အနေထားပဲတစ်ဖက်ကလည်း YG အနေနဲ့က Mega Turret လေးကိုရသလို Brown Lane နဲ့လိုချင်ပေမဲ့လေတစ်ဖက်ကအမှန်ကန်ကို defend နေတဲ့အနေထားတစ်ခုမှာ Mega Turret ရဖို့ဆိုတာအဲ့လောက်ကြီးမလွယ်ဘူးဗျနှစ်လိမ့်ပဲဒါ separate လုပ်ပြီးတော့ကြောင်းနေအနေထားဆိုတော့ဒါ Atlas Esports နဲ့ကာလို့ရနေသေးရပေါ့နော်သူရတော်တော်လေးလိုးနေပြီနောက်ကနေပဲပိုတေးပေးနေ poke damage တော်တော်လေးများပြားနေရဒီချိန်မှာလည်းပဲ Faden နဲ့ခေါင်းတိုးပြီးဝင်လာပေးခြင်းတယ်ဆိုမှ Yangon Galacticos ကို out of position မဖြစ်အောင်ပဲထပ်ပြီးတော့ view side နေရင်းနဲ့ပဲ Dofi ဘာသာထားရတဲ့လိုချင်နေဆိုမှထင်တော့လွယ်ဦးမှာတော့မဟုတ်ဘူးသူတို့နဲ့ပြန်ပြီးတော့ပဲ forward ကောက်ဖို့တော့များသွားပြီဗျforward မှာပဲရတော့မယ်ဗော lane ဘက်ကျတယ်ပြောနေရင်ဝေချင်ပေမဲ့လေဒါမဲ့လေပြန်မ forward ထားပါသေးတယ်ဗျဘော် lane မှာလည်းနည်းနည်းပြဿနာတက်လာနိုင်တယ် mega travel လေးနည်းနည်းပဲ့ဖို့အနေထားတစ်ခုလိုဖြစ်နေတယ်တစ်ဖက်ကလည်းတီးရအနေထားမှာတော့ကျွန်တော်ဂျိုကူအနေနဲ့ lane မြန်မြန်ကြောင်းမယ်ပြီးတော့လေ era
Mountain Drake ဒီနောက်ဆုံး Drake battle တစ်ခုမှာတော့ YG ရဲ့ battle အဆုံးဖြတ်ကတော့ဒီမှာတော့ထပ်တွေ့အောင်တစ်ဖက်ကတော့ Koki သွားလိုက်တဲ့ solo SN River တွေပါလာခဲ့ပြီဆို solo chap လိုက်နောက်တစ်ချောင်းပါလာရင်တော့ Zeke damage ကတော့များမယ်ခုနက battle တစ်ခုမှာ Quarter King ရသွားတဲ့အကြောင်းရင်းကလည်း Zeke အရင်ပြတ်သွားလို့ဒါရသွားခဲ့တာပေါ့နော်ဒီတစ်ခါမှာတော့ solo chap လိုက်ပါညာပါလာပြီးဆို Dovi အနေနဲ့ backline ပြေးကြီးပေါ်တော့ Zeke ကိုတော့ကောင်းကောင်း control နိုင်လို့ရှိရင်တော့ battle ကတော့ကောင်းကောင်းဆိုင်နိုင်မှာတော့သိကြတယ်ဗျဒါမကြခင်မှာပဲထပ်ထွက်လာမဲ့ Drake ကလည်း Air Mountain Drake YBH နဲ့ထပ်ပြီးပါလာတာလည်း Blood Tester ပြီးတော့ full တယောက်တည်းပဲဒါ tanky ဝေးလေးသွားတာပေါ့နော် Zeke တို့ပါတော့လုံးဝ G ကတော့တိတ်ပြီးခဲမလို့ပဲနဲ့ဒါပေမဲ့အောက်ဖို့ထုတ်ပေးဖို့တော့ပဲကြိုးစားနေရဆိုတော့လည်းပဲဒါ chance ကတော့ထပ်ရှိတော့မှာမဟုတ်ဘူးဗျအဲ့တော့ is ရဲ့တက်လာတဲ့ potential တွေအောက်မှာပဲ Yangon Galacticos ဘယ်ဘလို့ပြန်ဆိုင်မလဲဆိုတော့တစ်ချက်တော့ကြည့်အောင် Air Drake ကလည်းပဲဒါထွက်နေပြီဆိုတော့နှစ်သင်းလုံး what control ယူရလေးရတော့ဒါအရင်တော့မတွေ့ရသေးဘူးဗျvision လေးကတော့ Scala စားရပြင်မဲ့လေနော် 1G ဘက်ကတော့ objective နားမှာနေ vision နေနေကြိုယူထားရင်တော့ကောင်းမှာပေါ့ဒီဘက်ကတော့ Atlas Esports အနေနဲ့ကတော့ဒီ Drake နားမှာနည်းနည်း position ကြိုယူထားရပိုကောင်းနေပြီပေါ့သူတို့နေလည်း Lee Bronation Empower ဘက်ပြီးတော့ lane pressure တွေကိုတစ်ဖက် YBH အနေနဲ့ byone တော့မေးဖို့တော့ကြံတော့ပြန် grand အချက်လက်ဖွင့်ပြီးတော့ပဲတောက်ချောက်ကိုတော့ light တော့မေးချင်တယ်နေတာ hero android ကြားတယ်လွဲချောက်သွားခဲ့တယ်ဗျကဲနောက်မှာ iPhone အနေနဲ့ battle ကိုပြန်ပြီးဝင်ပြီးကြိုးစားနေဆိုပေမဲ့အဲ့ဒါတော်တော်လေး Dolphin နဲ့သွေးနေသွားပြီပေါ့နော်သူတို့နေဘာမှတော့အရင်လုံးလို့ရမှာမဟုတ်ဘူးဆိုပေမဲ့တစ်ဖက်မှာလည်းပဲ Bronation buff ကထွက်လာတော့မယ်အဲ့တော့ Bronation buff နဲ့ trade မှာလားဒီ Air Drake ကြီးကိုတန်တာတော့မတန်ဘူးပေါ့ဒီဘက်မှာလည်း fake တန်တစ်ချက်တော့ခေါင်းတိုးဖို့တော့သူ့နဲ့စောင့်ကြည့်နေသေးတယ်အဲ့တော့ YBH ကလည်းဒီ lane ကိုလုံးဝအပိုင်အောင်ယူရတယ်ဆိုတော့မင်းမတော့ပြဿနာတော့စပြီးတော့တက်နေပြီဗျဒီဘက်ကလည်း Dragon Rage ကိုပြန်ပြီးတော့ cancel ထားသေးတယ်ဂျိုကူတော်လေး strong လာတဲ့ potential တွေကိုတုံးချပြီးတော့ battle ကို initiate လုပ်ပေးဖို့ကြိုးစားနေဆိုပေမဲ့လည်းပဲအရင်တော့လွယ်ကူမှာမဟုတ်ဘူးဗျ Dolphin ပြန်ပြီးတော့လာပါဦးမယ်ဒီချင်းနဲ့တခုမှာ YG နဲ့ကောင်းကောင်းဆိုင်လို့တော့ရတယ်ဘာလို့လဲတစ်ဖက်က admin spare တွေကူးတောင်းလဲနေတဲ့ရှင် battle လေးကောင်းကောင်းဆိုင်နိုင်မယ်ဆိုလို့ရှိရင်ကတော့ဒီချင်းနဲ့တခုမှာတော့နည်းနည်းလေး advantage တော့ဖြစ်မှာတော့သိကြတယ်ဒါပေမဲ့လည်း YG ဘက်ကဂျိုကူတို့ဘာလို့တော့နည်းနည်းလေး battle initiation ပဲမဲ့လည်းဘက်က YBH က Dragon စ try နေတဲ့အနေထားမှာတွေ့နေရတယ်ဗျကဲဒီမှာလည်းပဲပြဿနာတော့စပြီးတော့တက်နေနေပဲ is stand ပေးဖို့ကြိုးစားနေဆိုအရင်တော့မလွယ်သေးဘူး Maga Ifa နဲ့ထပ်လိုက်ပြီဆိုတော့မဖူနဲ့တွေ့တော့တော်နေပါပြီနောက်မှာ Z free တွေပေးဖို့ကြိုးစားနေဆိုမှလည်း Dragon Rage က3မှလာရဗျ YBH က3မှတပ်ပေးနေရင်းနဲ့ပဲ Yangon Galacticos သင်းကိုလိုက်ပြီးချေးသေးလို့ဖို့ကြိုးစားနေပြီဗျနောက်ကလည်း Z double K မှာထပ်ပြီးတော့ပိုင်ဆိုင်နေနေ is ဒါမှမဟုတ်ဘယ်သူမှမခံနိုင်သေးဘူး Z ပါထပ်ပြီးတော့ down fader မှာထပ်ပြီးတော့မေးအောင်မယ်ဒီဘက်က Z နဲ့ travel K ဒါမှမဟုတ် Dolphin မှာထပ်ပြီး travel K ရနေတဲ့ 1v1 saturation မှာ fader မှာထပ်ပြီးပေးပါဗျနောက်ဆုံးမှာ fader လုံးဝကိုကြားဖို့များနေပြီဆိုတော့ပြတာနေသေးတယ်ဗျ fader ပြီးတော့နောက်ဆုံးမှာ Dolphin ရဲ့ strike ချအောင် fader မှာထပ်ချဝိုင်းနေပဲ team wide out for Atlas Esports Yangon Galacticos ဘာလဲဆိုတော့ထပ်ပြီးတော့ပြတာနေပြီဗျလုံးဝအကောင်းမွန်ဆုံး battle တစ်ခုကိုတော့ YG ဘက်ကတော့ပုံဖော်နိုင်ခဲ့တဲ့နေထားမှာတော့လုံးဝ team wide out HD ပါပြန်ရခဲ့တယ်ပေါ့နော်ဒီကကြည့်လိုက်ပါလို့လုံးဝဟိုအမှန်ကန်လောက်ရ G4 position ကျွံသွားတယ်နောက်ကတော့ Dragon Rage နဲ့ balance ကိုပြေးထိပေးမယ်လေဘက်ကပိုတေးကိုဘက်ကချင်းကြပေးတာ၄ရောက်လောက်ထိကိုပြန်ကြပေးတဲ့နေထားတစ်ခုကတော့နည်းနည်းလေးပိုအဆင်ပြေသွားတယ် battle မှာပိုတာဝါးတယ်လို့လည်းပြောလို့ရပြီးတော့လေ Dovi အနေနဲ့ကဒီအချိန်နဲ့တစ်ခုမှာ Scala ကိုပြေးပြီးအိမ်နေတာတော်တော်လေးကိုမှန်ကန်တဲ့ decision တစ်ခုဘာလို့လဲဆို HP နည်းနေပြန်ဆိုင်လို့ကမလွယ်ဘူးဗျာဆိုတော့ဒီမှာကတော့ team wide out H ပါယာပြီးတော့ပဲ YG ဘက်ကတော့ battle တစ်ခုတော့ကောင်းကောင်းဆိုင်နိုင်ခဲ့တယ်ဆိုတော့ lane position လေးပါတည်တော့သူတို့ပြန်လှုပ်ပြီးတော့ပဲဒီ Drake Atlas Mountain Drake ကိုတော့မြန်ဆန်ယူနိုင်တော့ပို့ပြီးတော့ကောင်းမယ်ဗျာတတင်းလုံးပြန်ပြီးတော့ဘက်ကကြလာတဲ့အနေထားမှာ Yangon Galacticos ခဲလုံးမတော့ရတော့မယ်ပေါ့နော်တစ်ဖက်ကဝင်လာလို့ရ Ionia Van ကလည်းပြေးဝင်ကြတယ်ဆို is there position တော့တော်တော်ကျုံသွားပြီဗျာဒါပေမဲ့ဂျိုကူပြေးပြီး control ပေးတာလှရဆိုမှ Z နဲ့ဘလိုင်းမှာဝင်ပြီး control ဖို့ကြိုးစားနေသေးတယ်ဂျူရာလှရဗျာဒါပေမဲ့ Stone လည်းတော့ရအောင်လုပ်သွားသေးတယ် Z တော်တော်ကောင်းတယ် Hero Android မှာပြန်ပြီးကြလာအောင်ဆို Pote တော်တော်သွေးတော့နဲနေပြီ Trophy နောက်ကလည်းပြေးပြီး control ဖို့ကြိုးစားနေပဲ Z ကတော်တော်လေးသွေးနေနေဆိုမသေးသေးဘူးထပ်ပြီးတော့ပဲ Atlas Esports Yangon Galacticos ဘက်က Trophy တယောက်ကိုပဲထပ်ပြီးတော့ရသွားရတယ်ပဲ Yangon Galacticos မလုံးတဲ့နဲ့အကြီးမားဆုံးအမားတစ်ခုလုံးလိုက်ပြီးရင်းနေပဲ team မှာ white out သွားနေ game number 2ကထပ်ပြီးတော့ Atlas Esports ဖြစ်သွားတော့ပါလားမသိဘူးဗျဖြစ်ဖို့ကတော့ chance ကတော်တော်လေးများနေတယ်ပေါ်မှာလည်း mega turret ကြီးပေါက်နေနေတာတခုမှာ respawn time 25 second ဒီလိုချင်းနေတခုမှာ game number 2ကိုရောကျွန်တော် Atlas Esports ဘက်ကယူနိုင်မှာလားဆိုတာတော့တေချာတလောက်ကိုရှိတယ်သူတို့တင်နေဘာမှကြည့်မနေတော့ next ကိုပဲတဲအောင်ချိုင်းဘက်ကလည်း mania way တွေပါလာခဲ့ပြီဆိုတော့ဒီ game number 2ကလည်း Atlas Esports အနေနဲ့အကောင်းဆုံး performance အနေနဲ့အတူပဲပြန်လဲအနိုင်ရရှိသွားခဲ့တယ်ဗျဝါတကယ်ကောင်းတဲ့ battle တွေကိုတွေ့ရတယ်ပေါ့နော်အဲ့တော့ traffic key ရော quarter key ရောဒါယူပြသွားပြီးတော့မှပဲ Yangon Galacticos အမားလေးတစ်ခုကနေပဲ Air Mountain Drake ပေးလိုက်ရတဲ့အချိန်မှာဒါတက်သွားတဲ့ she တစ်ခုကအများကြီးစကားပြောသွားတယ်ပြောလို့ရတယ်ဗျအဲ့တော့အဲ့က ban နဲ့ effect ရယ် battle ပြန်ဆိုင်တဲ့အချိန်မှာချက်ချင်း battle ဆိုင်နေဒါပေမဲ့ error ကို Zeke တွေရအောင်ယူရတယ်ဆိုတော့ဒါပြီးတော့ Ionia Van ကလည်းလွဲသွားတယ် Aurelia ဘလိုင်းမှာပြေးပြီး control ရဆိုပေမဲ့တစ်ဖက်ကသူတို့ရဲ့ focus က error Drake ဖြစ်နေတယ်ဒါပေမဲ့တစ်ဖက်က Atlas ရဲ့ focus ကကြတော့သူတို့ battle နိုင်ဖြစ်သွားတယ်အဲ့မှာတော်တော်လေး different ဖြစ်သွားပဲပြောရမယ်ဗျအဲ့တော့ဒါ Yangon Galacticos သူတို့နေ Drake ပဲရအောင်ယူပြီးတော့ပြန်ပြီး forward ဖို့ကြိုးစားရဆိုပေမဲ့အရင်တော့
အစင်မပြေသွားဘူးပေါ့နော်ဘာပဲဖြစ်ဖြစ်ပါဂိမ်းနံပါတ်2ကတော့ Atlas Esports တော့ပဲထပ်ပြီးတော့ဖြစ်သွားပြန်ပြီဒါမဲ့လည်း Best of 5 series ဖြစ်တဲ့အတွက်ကြောင့်ခုမှ2စီးပဲရှိပါသေးတယ်နောက်တော့ game 3 game ကျန်ပါသေးတယ်ဆိုတော့ကျွန်တော်တို့ YG ဘက်က4 set လေးလာတော့မယ်တော့ကြည့်ရအောင်ဗျ4 set ကိုကြီးမယ်ဆိုလို့ရှိရင်ကတော့ဘက်ကဖိတ်တန်ကောင်းကောင်းလှုပ်ဝါရလို့လည်းပြောလို့ရတယ်ပေါ့နော်သူအနေနဲ့ခုနဗန်မန်ရှင်းသွားတယ်လို့ပဲဘက်က essay အနေနဲ့ပြေးပြီးတော့ပဲဒီ Era Mountain တွေကိုသူတို့မလာရေးအတွက်ပြေးပြီးတော့ပြေးကြည့်ပြီးလိုက်တယ်ပြေးကြည့်လိုက်တဲ့အနေထားတစ်ခုကဗန်ကတ်မရှိတော့ဗန်ကတ်လွဲသွားတဲ့အနေထားတစ်ခုမှာသူအနေနဲ့ကောင်းကောင်းကြီး survive မဖြစ်သွားတော့ကျုံသွားတဲ့အနေထားသူမျိုးဖြစ်သွားခဲ့တယ်ဗျတယ်လီဘောအချက်3ကြောင်းနေပေါ့နော်ဒါဘလို့မှတော့အစင်မပြေသွားနေပဲ iPhone အနေနဲ့သူ Predator Buffet ထည့်တာဆိုတော့သူ့အနေနဲ့ဒါမှမဟုတ်ပေးမယ်သူ teammate တွေကိုဒါ haze ပေးမယ်ပေါ့နော်ဒါပေမဲ့အရန်ကြီးတော့အဆင်ပြေသွားတဲ့အနေထားတော့မဟုတ်အားလေးပါတွေ Atlas Esports ရဲ့ Fighter လှုပ်နေရာတွေပြီးလို့ရှိရင် Warrior H ရဲ့ Signature Champion ကလှုပ်သွားတာကြောင့်ပဲဒါရန်ကုန် Galacticos အနေနဲ့ Game Number 2ပဲထပ်ပြီးတော့အရှုံးဆို result တစ်ခုတော့ရင်ဆိုင်နေရပဲ 2C ဆိုတော့ထပ်ပြီးတော့မှားလို့မရတော့ဘူးဒါနောက်ဆုံး 1G တော့ကတော့ Best of 1ပွဲစဉ်လို့တော့ဖြစ်နေပြီပေါ့နော်နိုင်လို့ရှိရင်တော့ chance ရှိရဆိုပေမဲ့ကျွန်တော်တို့အနေနဲ့ Game Number 3မှာ 1G ပြန်လာတော့ကျွန်တော်တို့စောင့်ကြည့်ကြပါသေးတယ် 1G ပြန်လာနိုင်မလားဒါမှမဟုတ်လို့ရှိရင် Grand Final ကဖိလစ်ပင်းတင်းဖြစ်တဲ့ Atlas Esports တော့ပဲဖြစ်သွားမလားဆိုတော့မကြခင်တော့တွေ့မြင်ရတော့မယ်ဗျ။ဆိုတော့ပြီးရင်ကျွန်တော်တို့Game Number 3နဲ့တူပဲကျွန်တော်ကတ်ဆိုင်နှစ်ယောက် YG ပွဲကိုပြန်လာခဲ့ပါဦးမယ်ဗျ။
does see a lot of problem for the Atlas Esports. They dive with 3v2 situation, but they down in 2. Yeah, now they just wanted to go for that, and that's what be a scam. I mean, Rehara is still okay, and now it's will be spike for that, and they will be back. I think she is really a little bit out of position for that. It's really low. It's a champion fee called the Atlas Esports. They are just diving, and that's why another champion key for the Atlas Esports. They are look at that time. They are ready for that, and I mean, I don't want to be initiate for that. Oh, okay, that's too much. That's really nice. And champ coming, but White Row is coming, ultimate is coming now, and every single ultimate from the Atlas Esports is just done, and just they are not really good for the time. Rava just got free hit at the time. Look at backline, Mui just control the dreamer, but that one was easy for that, and look at Faye, he just got free hit, and time for Iron time. By the Faye, that's why be another champion key for the Faye. That's a really nice. He just got directly at the time, and 3-man down for Atlas Esports for the full man. Trying to get the drag on the teleport and just from Ultimate Esports. Oh, nice fight for 81. He just called the Dragon. It's really nice. Ultimate to the lazy. That's why the Mui just control it to the back line. Nice, he just got one champion. Look at Faye. He just got another champion. He's trying to get free kill from time. Ultimate Esports. He just properly, but that one of easy for Io. He's really so much low AP, and that is the trap again for that Kai show. First team white. At that time, apparently Esports they just got first team is, and then they just die for that. A bit really low now. Okay, low now, and dash by come. Okay, optimize to the lazy, and lazy really know at that time they just dive into the tower, and that's really nice. Kaishu, his the objective is his now, and he just taking damage from the tower, and that's really nice. A river really know that time. Mui just control to the river. Broken win. Oh, broken win really nice, and that's why we double K for the that fake. That way it really start at that time, and no one can stalk him, no one can control him. Oh, မင်္ဂလာပါ လာပါပြန်လေးကြိုဆိုလိုက်ပါတယ် Very good afternoon and မင်္ဂလာပါကျွန်တော်တို့ကတော့ဒီ game 3ကို guest ပေးမယ် Caster Edward ကျွန်တော် Caster ST14 ပဲဖြစ်ပါတယ် ဟုတ်ကဲ့ပါကျွန်တော်ဒီ game 1 and 2မှာဆိုရင်တော့ပြ Atlas Esports လောက game ဘက်သွားတစ်ခွက်ပေါ့နော်ပြောမယ်ဆိုရင် budget တစ်ပေါက် YG ဘက်ကမှားရည်တွေ့ရတယ် Atlas ပြန်ပြီးတစ်ဖက်က game ဘက်တိုက်တန်နေအကုန်ခံရတယ်ဆိုတော့ဒီပွဲစဉ်တွေကတော့ပြောမယ်ဆိုရင်လုံးဝအကျိတ်နဲ့ပွဲစဉ်တွေပဲဗျတူသားရဲ့ကိုသားမရှိဘူးဗျ ဟုတ်တယ်တော်တော်လေးကြည့်လေကောင်းခဲ့တယ်ပေါ့နော်ဘတ်တယ်အမားလေးတစ်ခုလေးကနေပဲ game 1ရော game 2ရောနည်းနည်းအမားလေးတွေပဲဖြစ်သွားခဲ့ဆိုတော့ game 3ကအများကြီးပို့ပြီးတော့ risk များလာပြီဗျ YG အတွက်ကကျွန်တော်ဒီ game 3မှာ YG နဲ့ရှုံးနေသွားခဲ့မယ်ဆိုရင်တော့ lower bracket ဆေးရမှာဖြစ်ပြီးတော့ Atlas Esports အနေနဲ့ grand final ကို ရောက်သွားမှာဒါအေးချောချူပဲတက်သွားမယ်ပေါ့နော်အတွက်ကိုတော့ကျွန်တော် YG ရက်တက်မယ်လို့ကျွန်တော်ထင်နေဆိုတော့ game 3 comeback အောင်မယ်ထင်နေဗျဆို Atlas Esports traffic နေဆိုင်ဗျဒီတစ်ခေါက်မှာရော Atlas ဘိုင်လုံးပြနိုင်မလဲဒီခုနကတော့သူတို့ G4 တို့ဘာလို့နဲ့နည်းနည်းဒါ line up တွေပါပြန်ပြီးတော့ချိန်ထားရဆိုတော့ဟုတ်တယ်ဒီခေါက်မှာရောပြန်ပြီးတော့ပြန်ပါလာအောင်ပါလား Wi-Fi H ကတော့တော်တော်ကောင်းနေနော် Revamp ကဟုတ်တယ်Atlas Esports လက်ရှိမှာပေါ့နော်သူတို့ Center Draft ကိုတော့ဒါပုံမှန်ပေးဦးမပေးဘူးပုံမှန်မဟုတ်ဒါပုံသေးဖြစ်နေပြီပေါ့နော်ပုံမှန်တင်းနေရဒီ Center Draft ကလုံးဝသူတို့မပေးထားဘူးပေါ့နော်ဟုတ်တယ်ဒါလည်းမကောက် YG ဘက်ကသူတို့ဗမ်းမဲ့ဆိုရင် Jace BZ ရှိတယ်ပေါ့နော်သူတစ်ဖက်ကဒီဒါဘိုတို့ mid နဲ့ motivate mid ကိုနည်းနည်းကြောက်တယ်အဲ့တော့နှစ်ခုနည်းနည်းကြည့်ပြီးဘန်းနေရှိရဆိုတော့ဒီ game မှာလည်း Atlas Esports ဘာဆက်ကြည့်အောင်မလဲဒီဘက်ကတော့ကျွန်တော်တို့ဒီ center ပြီးသွားရင်ခတ်မယ်ဟုတ်ပြီလိမ့်မဲ့ကျွန်တော်တို့ပြန်ပြီးတော့ထိန်းလို့ကောင်းတဲ့ကောင်တွေကိုပြန်ဘန်းထားတာဗျ Legging Traveler ဆိုရင်လည်းမမှားဘူးဟုတ်တယ်ခုနကသူတို့ game number 2မှာဆိုလို့ရှိရင်လည်းနည်းနည်းတိုင်ပတ်သွားတာ Fiora တို့ဘာတို့က lane pushing ကိုရမ်းကောင်းတော့သူတို့ team fight ကိုစိုက်မယ်ဆိုလို့ရှိရင်ဒါပြေးပြီးစိုက်တဲ့အချိန်ဒီမှာအနောက်ကနေပွင့်နေရတော့ဒီ wave ကိုနည်းနည်းထိန်းတဲ့နေရာမှာနည်းနည်းအလုံးရှုံနေရပါပြီဆိုတော့ဒါဒီလိုကောင်းနေပဲပြန်ပြီးတော့ ban ထားတယ်ဟိုဘက်ကလည်းဒါ free time ရဲ့ကျွန်တော် free time ရဲ့ set or leasing ကိုမပေးတော့ဘူးပေါ့နော်ဟုတ်တယ် free time တော့အယုံနောက်ဖို့ကောင်းတာပေါ့အဲ့ကောင် Atlas ကသူတို့ first pick ကိုရမယ်ဒါပေမဲ့ YG ကပြန်ပြီး trade pick လို့မှကြောက်တဲ့အတွက်ကတော့သူတို့ set ကို ban ထားတယ်ဒီက Joku set ကိုမနေ့ကတွေ့သွားရနေတာရှိရဗျJoku set ကို ban ထားရှိရဒါတွေမကောက်ဘူးတစ်ဖက်ကလည်း YG မော်ဂါနာ ban လိုက်တဲ့တကွက်ရှိရဗျဒီဘက်မှာသူတို့နေနဲ့ mid ကကာပိုပဲထည့်လိုက်ဆိုတော့ line up ကဒီ line up ပဲ YG ဘက်ကလည်းပုံမှန် line up ပဲဗျOkay Fiora လွတ်တယ် Fiora တမ်းပြီးယူပလိုက်တယ်ဆိုတော့ Revamp ဒီပိုင်းများပြန်ပြီးယူမှာလားလွတ်တာတွေလွတ်တဲ့ကောင်တွေတော့ရှိပါသေးတယ်ပုံမှာ DRS တို့ဘာလို့ကြံသေးရပေါ့နော် Okay Wi-Fi Ace ရဲ့ Jordi Fiora အနေနဲ့ကတော့သူ့ရဲ့ဒီ play style ကိုချက်ရှိုးရမှာဒါတွေမကောက် Fate Chan အနေနဲ့ကတော့ဒီ Fiora jungle ဆော့လို့ရတယ် Trade Pick YG Galio လွတ်တဲ့အနေထားရှိရဆိုတော့ iForce Galio ထုတ်လို့ရတကွက်မြင်တော့မြင်နေရအောင်မယ်
ဒါပေမဲ့ Brown စောစီးထုတ်လိုက်တယ်ဗျ support ကိုစောစီးထုတ်လိုက်တယ်သူတို့ဘယ်လမ်းကိုတွားကျင်နေဆိုတာကိုချက်ချင်းတဲပြထားရပဲပြောရမယ်ဟုတ်ပြီ brand ကိုထုတ်လိုက်တာဆိုတော့ဒါပေမဲ့ Brown နဲ့ Lucian တလုံးပဲဒီသူတလိမ့်မဲ့နေမလား မဲတွားမလားဒါပေမဲ့ brand APC ပဲတောင်တကောင်ထပ်ထည့်မလား APC တကောင်ပဲတွားမလားသူတို့လွတ်ရဲ့ chance တွေအများကြီးရှိရဆို choice လေးရှိရ decision making ရမယ်စကားပြောမယ်ဆို YG သူတို့အနေနဲ့ကတော့ပစ်လိုက်တဲ့ champion တကောင်တော့မကြခင်ပေါ်လာတော့မယ် Lucian တို့ဘာလို့ okay Jesus ကဒါဒီ tournament မှာလုံးဝ first pick လို့တော့ပြောလို့ရမယ်ဟိုပါနော် Nasus ကို AP flow များဆော့ပါလား သူတို့အဲ့ဒါကိုသွားချင်နေတာလားလေဂိမ်းကိုဆွဲပြီးတော့ပုံမှန်ကျွန်တော်ထင်တာပြောမယ်ဆိုရင်ပုံ Nasus နဲ့ Bro လေးသွားမလားမသိဘူးဒါပေမဲ့အခုဘာဖြစ်သွားလဲမသိဘူးဗျလက်ရှိကတော့ကျွန်တော် YG maybe ကျွန်တော်ဒါတခုဒါ error တခုဖြစ်သွားနေတူတယ်ဟုတ်တယ်ဆိုတော့ Atlas ကတော်တော်လေးနော်တို့မထင်မှတ်ထားတဲ့အရာတွေပြန်ပြီးလုပ်ပြနေ game မှာ1 2ရော Wi-Fi Ace ကတော့တော်တော်လေး feature နဲ့ chemistry မိပြီးတော့မနိုင်ပြသူတို့ရဲ့ဒီ setting ချထားရဲ့ build ပုံစံတွေကိုဝင်သွားတယ်ပဲပြောရမယ်ဟုတ်တယ် Atlas Esports လည်းပုံမှန်အပြည့်ဆိုသူတို့ဆော့တဲ့ဒီ live changes တွေ strong နဲ့ပဲပြောမယ်ဒါနေမကောက်ဘူးကျွန်တော်ဒီပွဲစဉ်တွေမှာကသူမသားကိုမသားဗဒယ်ချတယ်ကျွန်တော်ရဲ့သူကတော့အရှုံးမဖြစ်တယ်အမှားတစ်ချက်လောက်တာနဲ့တခါတန်း Android ဒါ playing style ဒီ game 1 game 2မှာတွေ့ခဲ့ရတယ် YG နဲ့က potential ပြန်ထိန်းနိုင်တယ်ဒါပေမဲ့တကွက်မှနဲ့တသင်းလုံးပြန်ချော်ရတဲ့ဟာအများကြီးရှိရဆိုတော့သူတို့နှစ်ယောက်ဒီသူတို့နှစ်သင်းတွေ့ရ player အချင်းချင်းအောင်တကယ် queue ဆက်ပြီးဆော့မယ်ဆိုတော့အမှန်ပဲဗျဒီနှစ်သင်းလုံးကချမယ်တီးမယ်ဆိုတာရေးကြီးပဲဒါပွဲစားရေးဆိုတာကလေကျွန်တော် game မှာ1 2ရောကျွန်တော်တွေ့ခဲ့ပြီးပေါ့နော်ဒါ battle ဖြစ်လို့ရှိရင်လေကျွန်တော် 3v2 3v3 ဆိုင် 3v2 ဆိုင်ကျွန်တော်လွတ်တာနဲ့အကုန်လုံးပြေးပြီးဆိုင်တာ bracket တွေအကုန်ပြန်ကြလေကျွန်တော်ဒီ team fight battle ကကျွန်တော်နည်းနည်းရှည်သွားတယ်ပဲပြောရမယ် 5v5 ဆိုင်နေရထက်သူတို့ကလွတ်နေရဲ့ကောင်နည်းနည်းလေး position ကြုံပြီးဆိုတာနဲ့အဲ့ကောင်ရအောင်ဖြတ်တာအဲ့လိုပုံစံမျိုးသွားနေရဲ့အခြေအနေဆိုတော့ကျွန်တော်ဒီဖြစ်လာတဲ့ battle တွေကတော်တော်လေးစိတ်ဝင်စားဖို့ကောင်းခဲ့တယ် game မှာ 3 လဲကျွန်တော်ထပ်ပြီးအဲ့လိုမျိုးဖြစ်မှာပဲပေါ့နော်နည်းနည်းလေးတော့စောင့်စားရအောင်ပဲဆိုတော့ဟုတ်တယ်ကျွန်တော်မြင်တွေ့တဲ့အတိုင်းပဲဒါခုနကျွန်တော်ဒီပြပြီးတော့ redraft ပြန်လုပ်နေတူရဗျဒါကျွန်တော်ဒီ sim error တစ်ခုကြောက်လားဒါမှမဟုတ်ပဲနဲ့ internet connection လွဲချော်မှုကြောက်လား unstable ဖြစ်နေလို့လားဟုတ်တယ်benefit ကခုနပုံစံမျိုးပဲနဲ့တူတယ်သူတို့ဒီ YG ရဲ့ second pick ကနေစပြီးသွားမလားမသိဘူးအခုဆိုရင်သူတို့ရွေးချယ်လိုက်တာက Sana Chase ပြီးထလောက်ဒီအရှိရသူတွေပဲပုံမှန်ပဲ Camille ဒါပဲပန်အောင်ပါပြဗျဟိုကမူကာနာတော့ဘာလို့ပန်းမှာပေါ့ထုံးစံတိုင်းပါပဲဆိုတော့ဒီဘက်ကဒီ most space ထဲမှာကျွန်တော် Galio တို့ဒီ Aurelia လို့ထုတ်လေရှိတယ် YG နေကိုထင်တဲ့ပုံစံမျိုးပြောရမယ်ဆို YG ကဒီ mobility ဖြစ်တဲ့ဒီ champion တော်တော်များများကိုသူတို့ရွေးချယ်တယ်ဒီ team fight ကိုလည်း light join လို့ကောင်းတယ်ပြီး wave ကိုလည်း control လို့ကောင်းတယ်ကောင်းမျိုး light ဘယ်လိုပြောရမလဲ light ပြိုရွေးရ objective ကိုသူတို့ကဥတည်ထားမယ်သူတို့ရဲ့အဓိက main ကလုံးဝ team fight ပဲ Fervent Atlas ဘက်ကရွေးချယ်လိုက်မယ်ဆိုတော့ဒီ YG ဘက်ကခုန Brown နေရာပဲထပ်ပြီးအစားထိုးရမလားဒီ Nexus ပါပြောင်းသွားမလားမသိဘူးအဲ့တော့လက်ရှိ YG ဘယ်လိုဆက်လုပ်အောင်လဲမသိဘူး draft ကိုအစားဆုံးပြန်ပြီးသွားတဲ့အနေဒါဆိုတော့ Fervent ပြန်ပစ်တယ်ဒါတော့အရှိပိုင်းခုနကျွန်တော် error မတက်ခင်ပုံမှန်ပဲကဲခုနကျွန်တော်ပြောခဲ့တဲ့ Galio ထွက်လာတယ်ဗျသူတို့လုံးဝဒါ error တက်ပြီးတကယ်ဖြစ်သွားပြီဆိုတော့ Galio ထွက်လာတဲ့အနေထားပါ YG နောက်တစ် bit တစ်ခုကတော့ဒါဂျိုကူထွက်လာမဟုတ်ပိုတေးအတွက် APC တကောင်ထွက်လာတယ်ဆိုတော့ Zeke Galio Dragolane စပိန်နဲ့ဖြစ်မယ်ဗျဒီပိုတေးရဲ့စစ်ကကျွန်တော်တို့ဘယ်လိုပြောရမလဲတော်တော်လေးဖင်ပြင်းနေရပဲပြောရမှာဗျဒီရှေ့ကပွဲစဉ်တွေမှာတောက်လျှောက်တွေ့ရတယ်ပေါ့နော် Galio နဲ့တွဲပေးထားတဲ့အချိန်ဒီတခုဆိုကောင်းကောင်းလေးဒီ team fight ကိုဆိုင်နိုင်နေဘူး range control လုပ်ချင်တာပဲဒါပေမဲ့ဟိုဘက်ကတော့ Oriana ပြန်ထုတ်ထားတယ်Shockwave နဲ့ပဲ team fight ဆိုင်ပြီးနောက်က Virus ထပ်ထောက်ပေးလိုက်ဆိုတော့ Atlas ဘက်က we are book မဲ့ damage ဒီကိုဒါကြောင့် team fight မှာလောကတကယ်ပေးမဲ့ true damage penetration နားတော့မယ်ဆိုတော့မြင်ရမယ်ဆိုတော့ YGD Virus တဲ့ Oriana ကိုပြေး dive foot က Pro Laner Riven ပြေးပြီးရွေးချယ်ထားဗျ Wi-Fi Ace ရဲ့ကျွန်တော် Riven ကိုဂျိုကူကပြန်ကင်ပြတော့မယ်ဟုတ်တယ်မှန်ပြ Wi-Fi Ace ကိုဂျိုကူရော Riven ကတော်တော်လေး strong ဖြစ်တယ်ပေါ့နော်ဂျိုကူကလည်းသူ့ရဲ့ signature ရဲ့မှာပါတယ်ဆိုတော့ဒီတစ်ခေါက်မှာရောဒီဂျိုကူရဲ့ Riven ဘယ်လောက်ထိ performance ထုတ်ပြအောင်လဲပြီးတော့နောက်တစ်ခုစိတ်ဝင်စားဖို့ကောင်းတာသူ Virus ကိုရွေးချယ်ထားတယ်ဒီ Virus က late game မှာသူ root correction မိသွားတာနဲ့ဒါအနောက်ကနေပါလာမဲ့ follow up damage တွေကျွန်တော် join နဲ့ damage တွေတော်တော်များတယ်ပြီးတော့ Oriana ရဲ့ short wave က backline နဲ့ဝင်ထိန်းမှာဟုတ်တယ်အဲ short wave တူပဲ combo 3မှာကြောက်တဲ့အတွက်က Jazz နဲ့ Dragon တိုးမဲ့ကောင်ရွေးချယ်ထားတယ်ဒီချိန်မှာလည်း Atlas ဘက်က Ace champion လိုက်ပိတ်ထားတယ် Zack
ကော်ကီထွက်ထွက်မဲ့ဆို is နေနေကတော့ဒီ single target ထိမဲ့ဆိုအားရီကောင်းမယ်သူတို့ရွေးချက်လိုက်တာ Irelia ဆို Irelia Joku Irelia ဖြစ်မလားဒါမှမဟုတ်ဒီပုံစံကြမယ်ဆိုရင်ဒီ Riven လည်း miss လို့ရရော is mid Riven ကြောတာ Joku Irelia နောက်တစ်ကောင် Jungle ကိုင်းမယ်ဆို Jungle တော့ Khazit တွေပါထွက်ရင်ထွက်လာနိုင်တယ်ဗျ Jungle Khazit တဲ့နည်းနည်းလေးဒါသူတို့ကောင်းကောင်းလေးပေးနိုင်မယ်ကောင်းလေးဆိုဘောပူကြတယ်ပေါ့နော်နည်းနည်းမာပေးနိုင်မယ်ကောင်းမျိုးလေးပေါ့တစ်ဖက်က Ranker Ranker full pick win rate 100% ကောင်းတယ်ဗျ Ranker ဒီကတော့ protein နောက်ပြေးကတ်မှာပေါ့နော်နောက်ဆုံး support အနေနဲ့က Brom အနေနဲ့ကဒီ classical fisher နဲ့ဒီ dragon lane မှာနည်းနည်းတောင်းလို့မယ် team fight မှာတစ်ဖက်က dive လာမဲ့ frontliner တွေကိုတော့ကျွန်တော်ဒါ airborne တင်မယ် slow fat ပေးမယ်စင်ပြေဗျအိုးနောက်ဆုံး fine ကျွန်တော်တို့ဒါနည်းနည်း command ခဲ့တယ်လို့ပဲရှေ့ကနေဒါနည်းနည်းလေးမာပေးနိုင်မယ် HP များရဲ့ဒါဒီ jungle champion ကိုထုတ်တင်နေပေါ့နော်ဘာလို့လဲဆိုတော့အနောက်ကနေ Irelia တို့ Riven တို့က dive မှာပဲအဲ့ချိန်မှာသူကိုယ်တိုင်ဝင်လိုက်သွားတဲ့အချိန်မှာရှေ့ကနေသူဒီဘက်ကထွက်လာမဲ့ ability ကိုနည်းနည်းလေးခံပေးပြီးမာပေးဖို့ပဲဒီ Galio ကိုထုတ်ထားတဲ့အချိန်တွေက backup ပြန်ကြပေးဖို့ဆိုပေမဲ့ battle မှာအကြာကြီးနေဖို့ကသူ့အနေနဲ့ဘယ်လိုပြောရမလဲလိုက်ပြီးအရှေ့ကနေ front line မှာထိန်းပေးဖို့ပဲရှိမှာပေါ့နော်ဟုတ်တယ်အဲ့တော့ fine jungle အဲ့တော့ပြန်ကြည့်ရမှာ Irelia က mid လား Riven mid လားတစ်ဖက်ကလည်း Oriana နဲ့ဆိုတော့ကျွန်တော် Riven ဘာညာလေးတေဖြစ်မှာပဲတစ်ဖက်ကလည်းကြာ Irelia ကဒီ Tier of the Corner Step ပြီး lane face မှာတောင်းလိုက်ဖြစ်မဲ့နေတာတခုရှိရဆိုတော့သူ့အနေနဲ့ရွေးချယ်လိုက်တာကတော့ Irelia mid ကျွန်တော်တစ်ဖက်က Oriana mid နှစ်ကောင်ရှင်စောမဲ့နေတာရှိရဆို jungle နှစ်ခုကလည်း queue ဆိုင်ရမယ် YG အရင်အရေးကြီးတဲ့အချိန်ရောက်နေပါပြီနည်းနည်းလေးစိတ်ဝင်စားဖို့ကောင်းတာသူတို့နည်းနည်း changes လုပ်လိုက်တယ်ပေါ့နော်ဂျိုကူနဲ့ဟိုနဲ့ champion ချင်းချိန်ထားတဲ့ပုံစံမျိုးဖြစ်ခဲ့ဆိုတော့ကျွန်တော် in game ထဲမှာထပ်ပြီးကြည့်ရပါအောင်မယ်သူတို့ဘယ်လောက်ထိလုံးပြနိုင်မလဲဆိုတော့ကဲအဲ့တော့အားလုံးပဲစောင့်မျှော်နေတဲ့ Philippine team Atlas Esports versus YG Yangon Galacticos တော့မြန်မာအသင်းနဲ့ပွဲစဉ်လေးအောင်စလာခဲ့ပါပြီ Best of 3 series မဟုတ်ဘဲနဲ့ Best of 5 series မှာဒီတပွဲ YG ရှုံးသွားမယ်ဆိုရင် lower bracket ဆေးရမှာဖြစ်တဲ့အတွက် Atlas Esports ရေကုန်ရေခဲနဲ့ဆော့ပါဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့တင်းရဲ့ရှင်းပြအားထုတ်မှုကြည့်ရှုလိုက်ရအောင်ဗျာကဲဆိုတော့အပေါ်မှာကျွန်တော်ပြောနေတော့မှရှိသေးအပေါ်မှာဒဲဖြဲနေပြီပေါ့နော်ဂျိုကူနဲ့ Wi-Fi race နဲ့ early game မှာတော့ Nefiora ဘက်ကတာတော့တာမှာပဲဒါ Vital launch နဲ့တစ်ချက်ထိုးတဲ့အကွက်တွေက broken win 30ရှိနေရဆိုရင်လည်းဒါ dash နဲ့ပြီးပြီး stand နဲ့တကွက်တွေကလည်းဒါဒီဘက်ကဂျိုကူတက်ကိုနည်းနည်းတော့ပိုတာစီရယ်ဘလိုပဲဖြစ် level လေးနည်းနည်းလေးတော့လိုအပ်တယ်ဆိုတော့ညမှာလာပြီး scan လုပ်ပါပြီဒါ invading လုပ်တဲ့နေထား 5 level 1 sim view လုံး promo တိတ်ချက်ထောက်ထားဗျာ Dovey တွေ့တယ်မှာ scanner ဖွင့်တယ်တစ်ချက်ပြကြည့်လာတယ် win the bike ပြီး table ဆိုတော့ဒါ Dovey နဲ့ stand သွားရင်တော့ဒါသေသွားတဲ့ chance ကများရဗျာဒါပေမဲ့မလုပ်သေးဘူးတစ်ချက်ဒီ Dovey နဲ့ပြန်လာအောင်ဆိုပြန် target ထားလို့ရတယ် I-Force ပြေးwith dive နဲ့ကျမှ Dovey ချက်တော့ confess တော့ပြေးတယ်ဒီမှာ Exhaust က carry မဲ့လေ terror damage နဲ့သေသွားလာပဲသေသွားတဲ့ I-Force ပြန်ထွက်ပြေးလာခဲ့တယ်ဗျာ Atlas Esports နဲ့ Alibaba ပြန်ထိနေမှာ Jura ထိတဲ့ကျမှကားဖို့သေဆုံးသွားခဲ့ရပြီဗျာပြေးခွင့်မရှိတော့ဘူး1 versus 2 Alibaba ဒီ10 minute လေးမှာစပြီးတော့ Buff ကို invading 1 versus 2 champion ကြီးဖြစ်နေပြီဗျာဒီတော့ခဏက red buff ကိုဘယ်သူရောက်သွားလဲ just my ပေါက်လိုက်တာတွေ့လိုက်က ranker ပဲဖြစ်လာမှာဗျဆိုတော့ချက်ချင်းကြီးလာ dive တာเนาะသူတို့အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော် YG အနေနဲ့နည်းနည်းတကွက်တော့ခံလိုက်ရတယ် Dolphin အနေနဲ့ကလည်းသူ့ရဲ့ champion နေထားရချက်ချင်းကြီး damage output ပေးဖို့ကလည်းမလွယ်ဘူးသူ့ရဲ့ punch တကွက်တစ်ချက်ကကျွန်တော်ဒီ side lane မှာတော့ဒါဖို့သေးကလုံးဝအငြိမ်ပဲသူ family skill ကိုပြန်ပြီးလိုက်ရှာနေရတယ်ပေါ့နော်ဆိုတော့ချက်ချင်းဆိုလိုပဲပြေးပြီး dive captain I-Force ချက်တော့ထိန်းထားပါသေးတယ် free time ပြန်ပြီး forward တော့လုံးချင်နေဆိုမြအကုန်လုံးပြေးပြီး dive နောက်တစ် strike တစ်ချက်မှာပြန်ပြီးရသွားပြီ rank တကောင်တော့ဒါပါသေးတယ်ဂျားမှာလည်းထပ်ပြီးလုံးချင်သေးတယ်ဘက်ကကားပိုး command ball လေး easy team ပြန်ကြည့်ထားရဗျပိုတင်းအနေနဲ့ကလည်းဒီချိန်မှာ early fight အရင်တော့ဖြေလို့မရဘူးဒါပေမဲ့ low at damage ကျွန်တော်တို့ဒီ team fight မှာ low at supported damage တွေပေးလို့ရမယ်ဂျားမှာလည်း Izzy ကလည်းဒီ command ball တွေနဲ့နည်းနည်းအလုံးရှုပ်နေကြမှာ Dolphy midway ကိုမြင်မြင်ရှင်းနေပြီသူတို့တွေဒါ lane ကိုမြင်မြင်ရှင်းပြီးဒါ Izzy နေပြင်းပြင်းဆန်ဆန်ပဲ region လုံး item build ပြီးတော့နောက်ထပ်ထပ်ဆိုင်မယ်ခုချိန်မှာ Atlas ရဲ့ YG ပွဲ game 1 game 2ကိုကြည့်ရမယ်ဆိုသူတို့ကတော့တကယ်ခုနပြောခဲ့လို့တကယ်ချတကယ်ဖြစ်ပဲလုံးဝတော့ဒီပွဲစပြီဆိုလဲ live ဖြဲနေရတယ်ဆိုရယ်ဆိုတာတွေကြီးပဲဒါ YG နေနဲ့ကျွန်တော်ဒီဘက်ကပိုတေးကဒါနည်းနည်းလေးလူရန်အန်ခိုးလေးပါထွက်သွားမှ team fight ကိုလိုက်ဆိုင်လို့ကောင်းပါဗျာမဟုတ်လို့ရှိရင်သူ့ full damage တွေကကျွန်တော်နည်းလေးအများကြီးတော့လိုအပ်နေတော့မယ်ကျွန်တော်ပြီးကြည့်ရမှာ SI ကျွန်တော် ranking ထွက်တော့မှာလက်ရှိတော့ အဆင်ပြေပါတယ်ကျွန်တော် Viber Ace Joku
တို့နေရာကတော့ဒါ Bron Line မှာလုံးဝ performance အပြည့်နဲ့ဒါ single individual ကောင်းတဲ့သူတွေဂျာမာဂျိုကူနေနဲ့ aggressive လုပ်ပြီးဖြည့်တယ် style တွေဘာညာပေးချင်မှာ Viper Ace ကတွေးလေးနေဝါရပြဂျိုကူနေ ignite ရှိရမှန်တယ်အဲ့တော့တွေး shot ပြီးရင်ဝင်ချလို့ရတယ်ဒီဂျာမာတိုဗီလာခဲတာဘာညာကြည့်တယ်ဆိုကားဖို့ပြည့်ပြည့်မှာ ball breaker အစောနဲ့ battery သုံးပြီးတေးချအကုန် space တွေထုတ်တယ်ဂျာမာ Ionian Ace ပါလာတယ်ပြ is there ရောက်အောင်ဖြတ်သွားသေးတယ်လုံးဝ Vanguard တွေပဲဖွင့်ပြီးအကုန်လုံးတဲပြီးကြိုက်သွားတဲ့အနေထားဆိုတော့ Champion Key တော့ပြန်ပြီးယူထားပါသေးYG က၄កောင်တော့ရထားတာအားလေးဂိမ်းမှာရဲ့ Champion Key ကိုရထားတယ်အောက်မှာ Duo Lane မှာကျွန်တော်2 vs 1 14ကလုံးဝ safe play ပဲသူ fan ရရှိရ fan နေအောက်မှာကျွန်တော်ဒီ Brown တို့ဘာလို့ကပြန်ပြီး backup ချပေးနေရဆိုရင်ပဲဘတ်တေကိုကျွန်တော် Captain iForce ကပြန်ပြီးလိုက်ပေးနေတာဗျဟိုမှာပြန်ပြီးတစ်ချက်တော့ကြည့်နေပြေးပြီးခုန်ခုတ်ပြန်ပြီး Dolphy အနေနဲ့ပြန်ပြီးထိန်းပါလားကျွန်တော် exhaust dad ထပ်ပြီးတော့ဖွင့်ထားရင်းနဲ့ပဲပြန်ကျသွားပြန်ပြီဗျ vision ရှိနေတာ vision ရှိတယ်တွေ့နေတယ်အဲ့တော့ချက်ချင်းဆိုပဲဒါ 3 of the hand နဲ့ပြေးပြီးဒါ assassinate လုပ်ဖို့တပြေးဝင်လာတဲ့ Fate နောက်ကကြောက်လာတဲ့ support တွေ ADC ရဲ့ backup damage တွေအကုန်ပါရဲဆိုတော့ဒီ Dolphy အနေနဲ့က early bit တော်တော်နှိမ်ခံရတယ်ဟုတ်တယ်သူတို့သဘောပေါက်သွားတာကအရှိပွဲမှာ YG ဘက်က Dolphy တော်အလုံးလုံးတဲ့အနေအထားရှိတယ်ဒီ jungle အလုံးလုံးတဲ့အနေအထားရှိတဲ့အတွက်ကသူ့ကိုတေချာထိမ့်ပြီးတော့မတက်ဆိုင်နေတာသူ့ target ထားလိုက်မယ်ဆို 4v5 ပတ်တဲ့တာဝါမယ် Atlas ဘက်ကယုံကြည်နေတယ်အဲ့တော့ YG ဘက်ကို jungle ကိုအတင်းဖိနေတာဗျာပြီးတော့ဒီ YG ဘက်က Dolphy ကကျွန်တော်ဒီ team fight တွေမှာဒါ HP များပဲကောင်းကောင်းလေးခံပေးနိုင်မယ်ပြီးတော့ as well battery နဲ့ initiate မဲ့ကောင်းဆိုတော့ဒီ battle မှာကြမနေနိုင်အောင်သူ့ရဲ့ fan main တွေတဖြည်းဖြည်းနဲ့ဒါ delay ပြောင်းပဲသူတို့လိုက်ပြီးနှောက်ထားတာကျွန်တော်ဒီ early game ပိုင်းမှာကျွန်တော် setup လုပ်ထားတဲ့ setting က Atlas ဆိုတော့တော်တော်လေးကောင်းနေ Dolphy ကိုကျွန်တော်နှစ်ခါထိရထားတာနှစ်ခါထိရတာဒါမှလည်း C keys နေနဲ့သူ့ရဲ့ဒီမြားတွေကလည်းစင်တော့ပြေလာပါပြီဒါပေမဲ့ဒီ early ပိုင်းတွေကတော့ဒီ team fight မှာတော့နှစ်သိန်းလုံးကဘဲသူဆိုင်ဆိုင်အဆင်ပြေတယ်ဒါပေမဲ့ team fight တိုင်းမှာဒါ single individual family space ရဲ့ဒီရထားတဲ့ network ကိုကြည့်ရမယ်ဆိုရင် Atlas ဘက်ကလည်းဒါထိန်းတာတော့မယ်ဒါပေမဲ့ YG team network ကပိုတာတယ်ဒီမှာဆိုရင်စပြီး multi trade ကိုလိုချင်နေကဲ Brown classic facial ပြီးတော့ပိတ်မိကျမ Ruba ထဲတဲ့ကျမတော့ iForce က damage down တယ်ကျမ short way 3 ချင်တယ်တစ်ဖက်ကချက်ချင်းခွဲသွားနေတာပြေးထတဲ့ Jungle Ionian Ace က is there ထောက်ပြီးတာနေတာပါ YG objective ကို steal ပေးမယ် Atlas Esports တကောင်ကြီးစီထိနေပြီ Dolphy တပစ်သေးသွားတယ်ဒါပေမဲ့သူတင်တယောက်ကို trade ထားတဲ့အနေထားမှာ Joe ကိုရောက်လာခဲ့ပြီ flash မှာတော့ Gabo ရောက်ထွက်ပြေးနေ Zebra Grand Challenge နဲ့ Pote ပြေးပြီဗျ Pote နောက်ဆုံးတစ်ချက်ကို Viper Ace ထိုးချင်တယ်ညာမရသွားသေးဘူး Gabo ချက်ချင်းကိုကြားတယ် iForce respawn တိုင်း what တရတဲ့ Joe ကိုအကုန်လုံး right back ပွင့်နေတာ Siki step ပဲချန်တယ်နောက်တစ်ချက်မှာလုံးဝသေချောင်းကေးယူသွားတယ် Siki step က Rampage မှာထအော်ဝိုင်းနေပဲ YG အနေနဲ့က backup တွေက respawn လိုက်အကုန်သေချာကြည့်ဘတ်တက်ပြန်ဆိုင်တာတော့ objective ကတော့ YG ပဲရထားသေးရဲ့ဗျာလုံးဝ team fight တွေကဇက်တိုက်ကိုဆိုင်တာဗျာမပြီးပဲနဲ့ကျွန်တော်ဒီချိန်လေးမှာ YG အကန်ကောင်းသွားတာ Mountain Drake ကိုသူတို့ဒီ smite ပေါက်သွားတာပဲကန်ကောင်းသွားတာပဲပြောရမယ် Dolphy နဲ့ပြေးအိမ်တာကျွန်တော် Brown ကြီးဖြစ်နေရဗျာအဲ့တစ်ချက်ကပဲနည်းနည်းလေး diff ဖြစ်သွားတယ်ဒါပေမဲ့အကုန်လုံး backup တွေပြန်ချလိုက်တဲ့အချိန်တွေကပဲအကုန်လုံးတန်ဖို့ထိန်းသွားမဟုတ်လို့ရှင် YG နဲ့အချရှုံးများသွားနိုင်တယ်ကျွန်တော်ဒီ Captain iForce အနေနဲ့တောက်လျှောက်ပြန်ပြီးကျလာတဲ့နေရာတွေရောအကုန်လုံးပြန်ပြီးကောက်သွားတာတွေရော YG ကိုတော့ကျွန်တော်ဒီ first objective အများကြီးပူသားနေစီရဗျဟုတ်တယ်ပြောပြဆို Ziggy's ကလည်းသူ့အဲ့ချိန်မှာ buff ကလည်းအကုန်ရှိရဆိုအဆင်ပြေပေါ့အခုဆို iForce ကိုလွှဲပေးလိုက်ရတယ် buff ကကျွန်တော်ကပြောနေချိန်မှာဒီအပေါ်မှာကျွန်တော် battery တိတိဖြစ်တယ်ကျွန်တော် battery space မရှိဘူး root ကလွှဲတယ်ချက်ချင်းဆို YG နောက်ပြန်ဆုပ်မယ် Ziggy's ရဲ့ဒီမြားကြောင့် iForce က use ဆိုင်ပြီးစော့နေရတကွက်မမြင်နေရမယ်ဗျကဲ objective ကမပေးရသေးဘူးဆို Atlas Esports ကြောင့်ယူအောင်မယ်14နေနဲ့က mana တစ်ဝက်လောက်ရှိတယ်ပြန်ချလို့ရမယ်ဒီချိန်မှာ battery side မယ်ဆို Joku တိုးပေးရမှာမှန်ပြီမဲ့ Dolphy နေနဲ့ကသူ့ရဲ့ဒီ bomb breaker တစ်ချက်ပြန်ကြည့်ရအောင်ဗျအစောနဲ့ battery ပြီးသူ့တုံးလဲကျွန်မ Ziggy's ကပြေးပြီးထိန်းခဲ့လိုက်နောက်ကလည်း Viper Ace က Potato ထိန်းတယ် Potato ရောက်လာလာပေါ့အသွားတယ်ဗျလော Fear ဘလိုက်ပြေးလိုက်မယ် YG ဘက်ကကျန်တဲ့ကောင်အကုန်ထိန်းမယ် Potato ရောက်ယူ Viper Ace ကိုပြန်ယူမဲ့ YG လော game trader တွေရော objective trading တွေအဆင်ပြေသွားခဲ့တယ်ဗျ YG ကတော်တော်ကြီးကိုကောင်းတယ် timing တစ်ခုကိုစောင့်နေထားခဲ့တဲ့အနေထားတစ်ခုမှာကျွန်တော်တို့ဒီသူတို့ရဲ့ timing အောက်မှာပြည့်ပြီးတော့ဟိုဘက်အကောင်တွေအကုန်လုံး parcel ခေါ်သွားတဲ့အပြင်မှာ Red Harry ကရောက်သွားတယ် Stone နဲ့လောက်သွားတယ် Captain iForce Smite ကနည်းနည်းလေးပဲလိုအပ်တယ်ဆိုရင် Captain iForce ရဲ့ Wings of War တွေကျွန်တော်ဒီ Durant တွေအောက်မှာတော့ဒါ Red Harry ကရသွားတယ်ထပ်ပြီးတော့သူတို့Champion Key ပါရသွားပြီဆိုတော့အပေါ်လိမ့်မှာရသွားပြီသူတို့ဘတ်လိုင်းကိုပြေးဝင်နှိုက်နိုင်တယ် Viper Ace ဒါပေမဲ့သူသတိမထားမိတာကသူစီမှာ damage ပေးမဲ့အနေနဲ့ iForce ရဲ့ Durant မှာပါသွားတာက Death Seekers သူ့ရဲ့ virus ကဘတ်တေမှာလိုအပ်တဲ့ damage မပေးနိုင်တော့ဘူးအဲတန်းပြီးပျောက်သွားပဲဟုတ်တယ်ငါတို့ Pote ကိုမင်းရအောင်ယူဒါပေမဲ့ Pote ကသူ့ကကျွန်တော်ဘုံနဲ့ကုန်ထွက်သွားတယ်အဲ Pote ကိုပေးလိုက်ဘာဖြစ်ကျန်တဲ့ခါတွေကတော့အကုန်ယူမယ် YG decision making ကောင်းတယ်ဗျလုံးဝ YG နေနဲ့ဒီချိန်မှာကျွန်တော် network ဘိုင်းနေတော်တော်လေးလက်တာနေရပဲပြောမယ် first objective နှစ်ခုလုံးသူတို့ပိုင်ဆိုင်တာ Red Harry မထုတ်ရသေးဘူး Red Harry ထုတ်ပြီးလို့ကျွန်တော်ဒီ tower တစ်လုံးရမယ်ဆိုလို့ရှိရင် jungle မှာစပြီးတော့ကျွန်တော်ဒီ network difference စပါတော့မှာ Dolphy နေနဲ့ early game ပိုင်းမှာနှိမ်ထားခံရတဲ့သမျှအဟာတွေအကုန်လုံးကဒီချိန်ဒီမှာအများကြီးပြန်ပြီးတော့ဒါ minimize ဖြစ်တော့မှာထပ်ပြီးတော့ကတ်ပြီးတော့ဒီ YG သူတို့ဒီ tempo ထိန်းတဲ့အဆင်ပြေသေးရနော်
Ziggy's သူနေတဲ့ item ဘေးနေထပ်ပြီးထည့်ရအောင်မယ်ဒီကြားရပါလေဒီ Galaxy Fish ကိုလှလှပတ်ရှောင်ပြနေတာ 1G ပဲဗျ ကဲကျွန်တော်တို့ခုနကဂျိုကူးနေနေကြတော့ dead dance ပြီးသွားတဲ့ပုံစံမျိုးပဲဆိုဒီ backline နဲ့ဝင်ထိမယ်ဆိုလို့ရှိရင် CGs ကိုကောင်းကောင်းကြီးကျွန်တော်တို့ဒီ backage ပေးဖို့အတွက်က brown ကိုတိုင်းလောက်ရတော့မယ်ချီနေဗျကျွန်တော်အပေါ်မှာရှိမယ်တည့်ရနေတဲ့မှာကိုတော့ Atlas Esports ဒါ brawling live pressure လာပေးတယ်ပေါ့နော်အောင်နေထွေးလိုက်ပြီနောက်တဲ့ battle တစ်ခုဆိုရင် Dragon battle ကတော့ကျွန်တော် YG ရဲ့ဆိုင်ပို့တာမယ်ပေါ့နော် Terran ကတော့ဒါတစ်ခုဒါ Dragon လာမှာတစ်ချက်ရှိမယ်အဲ့တော့ Wyber Race သူနေတဲ့ backline ပြေးတိုက်ဖက်ခါမှာဒီ Dolphy ရဲ့Assault and battery ကဒီ target ကကျွန်တော်ကတော့ဒီ Forest ကိုချိန်လုံးထိန်းထားစေချင်တယ်ဗျာဟုတ်တယ်ကဲအဲ့မှာ 2v1 ပြေးပြီးထိန်းမှာလားဆိုရင်နောက်တော့ဒီမှာ Captain iForce ပြန်ပြီးဆင်းလာပြီဆိုတော့ 2v3 Team Fight ကတော့ sign ပေးမယ် Classical Fisher အောက်မှာထပ်ပြီးပေးရအောင်မယ် Captain iForce ပြန်ပြီးတော့ forward နေတော့ထားပါသည် Exhaust ပြန်ပြီးတင်ထားမယ် double kill by Viper Aceလုံးဝ Atlas Esports ရဆိုတကောင်ကျွန်းလို့အမဲဖြတ်တယ် Battle Spell နှစ်မျိုးတေချာတုံးတယ်အဲ့ချိန်မှာလုံးဝ YG ဘက်က Terror Training လုပ်တယ်နောက်မှာတော့ Second Terror ကိုပြေးဝင်တယ် AC တော်ဖြစ်နေပြီဗျဒါတွေဘက်ကတစ်ဖက်က Atlas Esports အခွင့်အရေးရဆိုသူ Mega Terror တော့ try မှာမှန်တယ်ဒါပေမဲ့မကြခင်ဒီ Cloud Trade Battle မှာဖြစ်မယ်ဆိုတော့ Atlas Esports ဘက်ကတေချာ communication လုပ်တာအဲ့တော့တဲ့ပဲသူတို့အိမ်ပြန်တယ်ဒါပြန်ပြီးကြည့်မယ်ဒါပေမဲ့အဲ့ချိန်မှာတတိထားရမှာကနောက်ကနေပြေးဝင်လာမယ်ဒီ Thrill of the Hand ပြန် head back fate Ranka နောက် position ယူထားတယ်ပိုတေအနေများတွေ့ဝိုင်းပိုတေတွေတော့တိုက်ခဲ့ရကြမှာ Polo Strike တော့ပြန်ပြီးထိန်းကန်ထားတယ်နောက်တော့ပြန်ဆုတ်တယ် YG ပြန် Team Fight ဆိုင်ချင်ပြ Atlas Esports အနေနဲ့သူတို့ဒီ target ထားတာကပိုတေလည်းတစ်ချက်ပြန်ကြည့်နေရဗျကဲဆိုတော့ Real Harry ကိုထုတ်လိုက်ပြီဆိုတဲ့အနေထား first round ကိုပြေးပြီးယူမှာဆိုတော့ရသွားဖို့လည်းများသွားပြီ dive မဲ့အနေထားဆိုတော့သူတို့ cloud rate ကလည်းဒါသူတို့အတွက် chance တော့ရှိနေသေးတယ်ဒါတော့ဟိုဘက်က position ယူထားလေကောင်းတယ် Battle Spell တွေအကုန်လုံးကူတော့ပြန်ပြေးသွားပြီ Thrill the Hand ကမရှိဘူးအဲ့တော့ကြည်နဲ့ကြီးပဲပေးလိုက်ရတယ်ပေးလိုက်ရမှာပဲတော့ဝင်လို့ရှိရင်အဆင်မပြေတော့သူတို့ဒီ Terran ကို defense လုပ်ရမှာနဲ့ cloud rate ကိုလုပ်ရမှာနဲ့ဆိုတော့နည်းနည်း reach များတယ် cloud rate ပေးလိုက်ရဆိုတော့ Real Harry ကျွန်တော်တို့နည်းနည်း Atlas ကိုတစ်ချက်ပြန်ကြည့်ရမယ်ဗျမသေးချာမရေးရမလို့ဘူးနော်ခုနကကျွန်တော်အပေါ်မှာနှစ်ကောင်ပေးလိုက်ရတာကြီးอ่ะ YG တော့ကိုချက်ချင်းကြီး potential ကျသွားစီရဗျရှင်းတော့လည်းတာသွားတာ Viper Ace ကို double kill ပေးလိုက်ရမတန်ဘူးပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ် cloud rate ရထားတဲ့ effect လေးကတော့ရှိနေတော့မယ် Viper Ace ကကြောင့် BRK လည်းပါ24 set ဆိုသူပတဲမှာတော်တာ survive ဖြစ်ဖို့လို့အဆင်ပြေတယ်ပေါ့နော်ထက်တော့ position လာကြည့်နေတဲ့ကောင်လေးတော့ဝိုင်းပြီးတော့ဖြဲမဲ့နေတာကျွန်တော် Real Harry စောင့်ရင်းနဲ့ပဲကျွန်တော်တို့ဒီ Team Fight ကိုချက်ကြည့်ပါပဲကျွန်တော်ဒီနားက Jungle Camp နေတော့ရှိသေးတယ်စားသုံးရင်းနဲ့ပဲဒါဒီဘက်က Atlas ကတော့ lane push ရအောင်ပဲပေါ့နော်တော့ပုံမှာ second tower မရှိတော့တဲ့အချက်က YG ကိုအများကြီးဒီ Real Harry battle မှာစိတ်ပူစရာဖြစ်စီရဗျဟုတ်တယ်ပြေးရလောအနေနဲ့ခက်ခဲရမယ် YG ဘက်ကတားတဲ့တစ်ခုကတော့ mid terrain ရှိသေးရပေါ့နော်ဒီချိန်မှာအစင်တော့ပြင်နေသေးပဲ mid first terrain ရှိတယ်ဆိုတော့စပြီးတော့ပဲ White Toffee ရအောင်တော့ဒီ objective ယူချင်နေတဲ့အချိန်မှာ AC ကဘေးကနေချက်ပြန်ကြည့်တယ် Viper X ကိုတွေ့သွားအဆင်ပြေတယ်ကဲ Viper X ကို live မေးတယ်တော်ဆိုးရဗျ Jurek တစ်ချက်ပြီးတော့မိထားပြီမယ် Viper X တော့ပြန်ဆုတ်တယ် Ion ရဲ့ H ကလွဲချော်သွားတယ်ကဲ Battle Spell ကိုကိုဝိုင်းဆိုတော့သိတယ်ဒါပေမဲ့ရအောင် trade ဝိုင်းနေပဲ objective ပိုင်ဆိုင်သွားပြီမိကိုတော့ရအောင်လိုချင်တယ် Atlas Esports Jurek ဆွဲကိုဒီပါအပေါ်အစောတဲ့ battery ပေးလိုက်တာ Ziggy Stay ဝါဒီက YG လိုချင်တာဒါပဲလေကျွန်တော်တို့ Ziggy Stay ဝါရဲ့အောက်မှာကျွန်တော်ချက်ချင်းဆိုလိုပဲ Team Fight ပြန်ပြီးတော့ဆိုင်အောင်မှာအဲ့နောက်မှာထပ်ပြီးတော့ Fade Time ဒီတော့ပြင်းနေဆိုပေမဲ့ Dash တစ်ခွက် Blade of the Ace ထပ်ပြီးအောင်မှာလားကျွန်တော်တို့ Program ဝင်30မှာတော့ဖြစ်တော့မဖြစ်ပေမဲ့ပေးလိုက် Atlas လွတ်ပေးလိုက်ရတယ်ပေါ့နော်လွတ်ပေးလိုက်ရတယ်ဒါသူတို့လိုချင်တဲ့ target က Ziggy Stay ရပြီအဲ့တော့ secretary ထပ်ပြီး try ပဲအနေထားမှာဒီ Brown ကိုတော့ Jureby ကိုချလို့ရမယ်ပဲလေမထိသွားဘူးမထိသွားတော့ Tail ယူမယ် Classical Fisher နဲ့ Wave ကိုရှင်းနေတာမရဘူး Ultimate Skill cooldown ဖြစ်နေတယ် Second Terror နဲ့အကုန်ယူမယ် Mid ယူမယ် Dragon လေးယူပဲ Brown Lane ကတော့ခဏထားဒီသူတို့လက်ရှိ Team Fight တစ်ခုမှာနောက်ထပ် Objective Battle ကိုကြည့်ချင်တယ်ဒါပေမဲ့တစ်ဖက်က Atlas Esports Spell cooldown တွေပြန်ပြလိုက် Respawn time ပြန်ပြလိုက်ဆိုတော့ချက်ချင်းကိုလှည့်မကြည့်ပဲပြ Fade Play Battle the Hand ကိုဝင်ပြီးတော့သူဝင်ချမယ်သူတို့ the Hand ဖွင့်ပြီးအနေတော့ပြေးဝင်ကြိုက်တယ် Toffee ပြောက်သွားခဲ့ပြီဗျ iForce ရဲ့အရဲကြုံသွား Flash မှာတော့ YG တဲ့လို့နောက်ပြန်ဆုတ်သွား Atlas Esports လုံးဝတောင်းရှော့ကိုလိုက်ပြီးဖမ်းနေတဲ့ကွက်တွေတွေ့နေရတယ်ဗျကျွန်တော်နှစ်ကောင်လောက်တော့ပေးဆက်လိုက်ရတယ်နည်း position ကျွံသွားရင်နေထားအဲလောကကြီးသွားပဲပြောရမယ်ပေါ့နော်သူတို့ဒီ Ray Harry ဘိုင်းနဲ့ပြန်ချလာပြီးတော့ဟိုဘက်ကချက်ချင်းကျွန်တော် counter attack ပြန်လုပ်လိုက်တဲ့အချိန်ဒီမှာတော့ဒါ YG နှစ်ကောင်လောက်တော့ပြန်ပြီးတော့ကျသွားပါတယ်အဓိက Atlas ကဘာလို့စောင့်နေလဲဆိုတော့ Ziggas ရဲ့စောင့်နေတာPiercing arrow တစ်ချက်ကကျွန်တော်ဒီ Team Fight မှာအများကြီး changes ဖြစ်သွားနိုင်တယ်ပြီးရင်ကျွန်တော်တို့ဒီ correction မိသွားတဲ့နောက်မှာဒါ Dolphy Ora တစ်ချက်လောက်ပြေးပြီးမိမယ်ဒါမှမဟုတ် Azai Ora ပြေးပြီးမိမယ်ဆိုလို့ရှိရင် YG ဘက်ကနည်းနည်းအဆင်မပြေဖြစ်သွားနိုင်တယ်ဘယ်လိုပဲဖြစ်ဖြစ်ဒီချိန်ဒီမှာတော့ဒါ Mega Second Torrent လောက်ထိပါရထားတဲ့ YG ဒါပြီးတော့ Drain နှစ်ကောင်လုံးမှာရထားတဲ့ effect ကတော့ဒီ Team Fight တွေမှာအများကြီးတာစီမှာဗျYG ကယူဆိုင်ဖို့လိုတဲ့ Atlas ကဒီလိုမျိုးချိန်မျိုးကြာသူတို့ပြန်ကမ်းဖို့အတွက်ကို engage strategy ချဟုတ်တယ်ကောင်းတယ်ဗျကျွန်တော် game 1 game 2မှာရောအဲ့လိုမျိုးအကွက်တွေပဲခံခဲ့ရပြီးပြီပေါ့နော်တို့ရဲ့ဒီ turning point ကိုချက်ချင်းရှာမြင်နေဗျ Atlas ကမှန်တယ်ဗျ YG ဒါ Web Vision
ဒါတစ်ဖက်က map rotation နဲ့အကုန်လုံးကြည့်ရှင်နေနေတာရှိတယ် iForce နေနဲ့ကတယောက်ကို Juran ကိုထိန်းထားလို့ရမယ် second အနေငယ်တွေမှာပြတ်ဖို့တော့လိုတယ် damage ကလိုအဲ့တဲ့ကြာမှာချက်ချင်းဆိုပဲ Juran ကိုဆွဲနေတော့ let's go fish up pote flash မတော့ဘူးနောက်တော့ပြန်ဆုပ် wide တကွက်မှာစပြီးတော့ iForce က ပေးဆက်ပဲ chance ကများသွားခဲ့ပြီဗျကျွန်တော်ပြောခဲ့သလိုပဲ correction မိသွားတဲ့ချက်မှာလုံးဝလှုပ်လို့မရတော့ဗျကဲကျွန်တော်ဒီမှာပြောနေရင်းနဲ့ပဲ Wiper Ace တစ်ချက်တော့ပြန်ပြီးခုံထွက်ထားပါသေးတယ် Sound battery ကုန်သွားရဲ့အနေထားတစ်ခုပါတော့စပြီးတော့ပဲ objective က infinite trade ကထွက်တော့မယ် Atlas Esports ကကျွန်တော်တယောက်မှမသေးသေးဘူးဒါပေမဲ့ participate နေနဲ့ကုန်တော့ကုန်သွားပြီမဲ့လေနည်း for sure လေးလုပ်ပြီး Atlas ဘက်ကပြန်ဆိုင်ချင်သေးတယ် YG နေကလက်ရှိ iForce ကမရှိဘူးဒါပေမဲ့ respawn ထိုင်ကကွက်တီပဲဗျ15 second 15 AC ပဲသူရဲ့ hero entrance တွေပါနေကြံသေးရဆိုတော့ကြံသေးတယ်ခုနက Captain iForce နေရာမှာတခြားကောင်ဖြစ်သွားမယ်ဆိုရင်တော့ YG နေနဲ့ဒီတစ်ခေါက် Infinite Drake မှာပေးဆက်ဖို့တော့များသွားပြီဆိုရင်ဒီတစ်ခေါက် Captain iForce နေနဲ့သူပေးလိုက်ရပြီပေါ့နော်လောအဲ့နောက်မှာရက်နေအကြာကြီးပဲ correction မိသွားရင်တော့မှအဲ့လိုမျိုး turning point ကိုတို့ဒီ Atlas ကကောင်းကောင်းရှာနိုင်နေဆိုတော့ Infinite Drake ကျွန်တော်စတော့ထွက်လာပါပြီဒါမှမဟုတ် Ghost Spike ပြီးသွားရင်ဒါတခုမှသူ့တွေ top မွေနေရဲပေါ့နော်ဒီအချိန်မှလည်းအဆင်ပြေတယ် object ကိုတည်ယူလို့ရနားလေး fatal damage ဒီကြောင်တော့တော်ဆိုးပဲချက်ချင်းဆိုလိုပဲရသွားရင်နောက်ဖြည်းဖြည်းဆိုင်မလား correction ပြီးသွားပြီတော့ပြီးကုန်ပြီးသွားနေတာမှာထပ်ပြီးနောက်ပြန်ဆုတ်တာမှာ Wiper HP တဝင်ချက်မှာ Jurek ကထိတယ်သူတို့ထိနေတာက ADC ထိနေနောက်ပါဒီ Grand Challenge ကဖွင့်တာ Ionic Age ကလွဲသွားပြီ Access ပဲတခု miss သွားနေတာမှာစပြီး Atlas ဘက်ကတော့ dive တယ်ဒါပေမဲ့ Joku ပြန်ပြီး damage ထွက်တဲ့အကောင်တွေထိန်းသားပေးရဗျာအမားတကူချက်ချင်းပြန်ပြီးဖြီးပေးသွားတယ်ခြုံနေမှာရှိတယ်ပြီးကလည်းတစ်ချက် now one double kill ဒါပေမဲ့ Joku နဲ့ triple kill နဲ့ပဲ Atlas ကိုပြက်ဖြဲချောက်ထားရဗျာလုံးဝ Fate တန်းပြန်ပြီးခေါ်သွားတယ်နှစ်ကောင်လုံးကိုဗျာတို့အကြရှုံးနေတော့များသွားတယ်ပေါ့နော်အပေါ်မှာဒါ 2v1 situation လောက်တော့ဖြစ်သွားတယ် YG အနေနဲ့ဒီတစ်ခေါက်မှာ do or die ဖြစ်နေပြီဗျလုံးဝဒီ Infinite Drake မှာကျွန်တော်တို့ဒီ Atlas ကိုပေးလိုက်ရတယ်ချက်ချင်းလိုက်ပြီးဖြစ်တယ် champion game အများကြီးရလိုက်တဲ့အပေါ်မှာ Joku versus Wiper Ace Joku versus Wiper Ace နခါထ OB all မနခါထပ်ပြီး all ဘသူတေသွားမလဲလိုက်တော့ပြန်ချခြင်းနဲ့ Joku မှာ red back blue back နဲ့လုံးဝစုံစီနေပါပဲပြန်လိုက်ချလို့ရတယ်အဲ့တော့ Wiper Ace ဘာမှစားတော့ပြန်ပြေးသွားပြီကျွန်တော်တို့ main control လေးတာလိုက်တာပဲကျွန်တော်တို့ဒီခုနကပြောရမယ် Infinite Drake ပေးလိုက်ရမယ်နဲ့ champion game တွေနဲ့ကျွန်တော်တို့ဒီ torrent နေပါပြန်ပြီးရတယ် wave lane တွေအကုန်လုံးပြန်ပြီးတော့ဒါပြန်ထိန်းနိုင်နေဆိုကြလေက YG ကအများကြီးအဆင်ပြေသွားပြီပြောရမယ် Infinite Drake ပေးလိုက်ရရဆိုပေမဲ့လေသူတို့ဒီ Wiper Ace ကအရန်တိုးနိုင်တယ်ဗျာအဆင်ပြေတယ်ဘာလို့လဲဂျိုကူလည်းတိုးမယ်လေမင်းတိုးလာငါတိုးလာဂျိုကူနေနဲ့လုံးဝ damage ထွက်တယ်ဗတ်တဲမှာလိုအပ်တဲ့ Oriana နဲ့ဒီ Virus ကိုထိန်းနိုင်တယ် iForce Space မဲ့ chance ကများတယ်ကြည့်စရာမလိုတော့တန်းပြောက်တော့ပဲ Classic Fisher ရတယ် Correction Root ပါရတယ်ကျွန်တော်ခုနကဖြစ်တယ်လို့ဒါပုံစံမျိုးပဲသူထပ်ဖြစ်သွားတယ်ပေါ့နော်။ तू ကအဓိကတော့ vision light ချက်နေတာ information လိုက်ပြီးတော့ဒီ teammate တွေလုံးဝ sharing ပေးနေရဗျ။မဟုတ်လို့ရှိရင်လည်းကျွန်တော် information မရှိသူ့နေရာမှာတခြားကောင်ဆိုလို့ရှိရင်အဆင်မပြေဘူး damage output ဒီလာများတယ်။ဒါသူကိုယ်တိုင်က diamond blade တို့ full sword နေထားလို့နဲ့တောက်လျှောက်ဆော့နေတဲ့အနေထားဆိုသူကျသွားတဲ့အချိန်တွေကဒီ team ကို coverage လုပ်ဖို့နဲ့ information ပေးဖို့ဆိုတာထပ်ပို့ပြီးတော့များတယ်ပေါ့နော်။ဒါနဲ့မကောက်သူ့ပြန်ကြည့် iForce ကိုပြန်ကြည့်တောက်လျှောက် vision light ချက်တယ် okay တစ်ဖက်က YB ထိန်တယ် network 9100တစ်ဖက်က support နဲ့ရှင်8200ကွာသေးတော့မယ်အဲ့တော့ iForce ကဒီချိန်မှာသူအဆင်ပြေနေဆဲပဲကွာထပ်ပြီးဆိုင်မိုးတော့ကလည်းဒီချိန်မှာ YG ဘက်က Baronisha power buff ရှိမယ်ဒီ empower buff ကိုမပေးလို့မရအောင် Atlas ဘက်ကပေးမယ်ဆိုရင်အဲ့လိုမျိုး turning point နဲ့တူ9 white ပွဲနှစ်ပွဲရှိသွားပြီ YG တောက် the boy ချက်ချင်းဆိုတော့သူတို့ strategy တန်းပြောင်းထားတယ် Atlas ဘက်ကလည်းဒီလောက်တဲ့ strategy အစ်ကိုထပ်လုပ်ရမယ်ကဲအခုဆိုရင်နည်းနည်းလေးပေါ့နော်ဒါကြောင်နေတဲ့တစ်ချက်တော့ကုတ်ချင်တယ်ပိုတီကိုတွေ့တယ် mid မှာပိုတီနဲ့နောက်ပြန်ဆုပ်ချင်မှာဂျိုကူလမ်းပြတော့မိတ်ဆက်ထားတယ် Fate တန်းပြန်ကိုက်ချင်တယ်မကားလီယို entrance ကိုကြားတယ်တကွက်ရတယ်နေတာ correction root ကထိသေးတယ်ဗျကဲ command board တစ်ဖက်ပိုင်းတော့ပြန်ထိန်းတိုင်း Wiper Ace ပြန်လေးရိုက်ချင်တယ်ဗျစတဲ့ edge ခဲတယ်မှာဂျိုကူနောက်ကဘတ်လောက်အကုန်လုံးပြင်းလိုက်တဲ့အချိန်မှာ is it Wiper Ace ကိုထိန်းတယ်လေ Classic Fisher GA ကြောက်ဝိုင်းတကွက်မှာစပြီး iForce နောက်ပြန်ဆုပ်မယ်နေတာပိုတီနောက်ကစစ်ကဘုံတွေပေးနေတာပါ is it နဲ့တောက်ချောက်ကို light type တာ YG တယောက်ထပ်ကျူးရနောက်ပါနေပဲ is it နဲ့ double game ပိုက်ဆိုင်သွားခဲ့ပြီကာဘုံနဲ့ Fate တယောက်ကျန်တော့ရောက်လိုက်အောင်မယ်အဲ့ပူစီကောက်တေးချလိုက်ပြီးမေးမှာ iForce သူက win award တစ်ချက်ပြန်ကြည့်မယ် Fate လဲမကြည့်ထွက်ပြေးနေရတဲ့မှာ Dolphy ဘေးရတဲ့လက်ပိုက်ပြီးလိုက်ရိုက်ချင်တာ but the Roy ဘာညာလဲမကြည့်ပြေးနေအနေထားမှာတစ်ဖက်မှာလဲ Mid ကိုချက် show လိုက်ပါ YG Mid Terror ရောက်ထိနေ Oriana တယောက်ပဲလုံးနေအနေထားမှာစပြီး YG Terror position နဲ့ Joku နဲ့ Terror တေးရိုက်တယ် damage အရန်ပေးခံနေရပြ Terror damage နောက်နိုင်အခုဒီကျော်စိန်မိလိုက်တဲ့ဆော့နဲ့မပြီးသေးဘူးပြဒီအချိန်မှာတော့ Fate နဲ့ရှောက်ပြီးဆော့နေရအနေထားတစ်ခုမှရှိနေရဗျကျွန်တော် minion wave တွေကတ wave လောက်နောက်ကျသွားလို့ဗျမဟုတ်လို့ရှိရင်ကျွန်တော် game ကိုအန်လို့ရတဲ့အနေထားအောင်ဖြစ်သွားနိုင်တယ်ခုနက team fight မှာလုံးဝ battle နှစ်ချမ်းကွဲသွားတာဒီဘက်က Joku က back line နဲ့ဝင်ထိန်းနေသူ့မှာ GA ရှိတယ်အဲ့တစ်ချက်ကပဲကျွန်တော်တို့ဒီဘက်က Atlas က cancel ဖြစ်သွားတာဗျဂျုံကူနဲ့ဟိုဘက်ကကျွန်တော် Wiper Ace နဲ့တူတူပဲကျသွားတာမှန်တယ်ဒါပေမဲ့ Wiper Ace မှာကျွန်တော် GA မရှိသေးဘူးဆိုတော့ဂျုံကူကချက်ချင်းပြန်ထလာပြီး damage output တွေပြီးကျွန်တော် Atlas အနေနဲ့အကုန်လုံးပြန်ကျသွားတယ် Fate ကိုကျွန်တော်အိမ်ပြန်လို့မရအောင်ထိန်းနေHibitor Torrent ရသွားပြီ Mega Torrent ရသွားပြီတန်နေရကဘာပဲ training မှာတန်နေဒါသူတို့ wave တစ်ခုရပြီဆိုတော့ရပါဒါပေမဲ့ Oriana ဖြစ်နေတဲ့အတွက်ကတော့လူတဲ့ echo ပါတယ်
wave ရှင်းရမြင်တယ် shock wave ပေးလို့ရတယ်ပေးလိုက်မယ်ဆိုရင်သူနောက်တဲ့ objective တစ်ခုရှိအောင်မယ်ဒီ objective ပတ်တယ်မှာလေ summoner spell တွေတစ်ဖက်ကိုတုံးခိုင်းထားတာ okay ocean drake က trap ပြီးဆိုတော့ YG သူဒီချိန်မှာ team fight ဒီတစ်ခုလေးနိုင်သွားလိုက်ပါ game 4ဆက်သွားမယ် okay ကျွန်တော်ပြီးတော့နောက်တစ်ခုက design ကလည်း damage output ပို့မြန်ကျွန်တော် Atlas ကကျွန်တော်ဒီ Viper Ace နဲ့ကျွန်တော် Fade နဲ့ကမေးဒါပေမဲ့ Zekas ကအရန်ကြီး Squishy type ဖြစ်နေတဲ့အချိန်မှာသူ correction မမိလို့ရှိရင်သူကိုယ်တိုင် Doffy ရဲ့ထိန်းတာခံနေရတဲ့အတွက်ကြောင့်မို့ damage output အရန်ကြီးမထွက်လာဘူး Asian Knight တကွက်တော့ပါနေတာမှန်နေပေမဲ့ကျွန်တော်ဒီထဲမှာပါနေတဲ့ Captain I Force တို့ကျွန်တော်ပြီးတော့ Doffy တို့ကလုံးဝ tanky တိုက်တွေကိုတွားနေရဗျ Doffy နဲ့တောက်လျှောက် space စားလာတာ is တော့အဲ့လိုတိုက်စရာမလိုဒါပေမဲ့တို့ကတောက်လျှောက်သူလုပ်တယ် solar recharge မဲ့ဆိုဒီဘက်က support သွေးလျှော့တာbut ဒီမှာသူ့ impact ကြောက်လုပ်ချင်တယ်ဒီမှာ winder by passive ရှိတော့ကနောက်လေးနဲ့ for sure လုပ်ပြီး passive ကိုဖြီးချင်တယ်ကျော် 6k သွေးပဲ channel ရဲ့အနေထားမှာ HP ကတော်တော် low နေ dragon ရောက်ယူချင်နေပြီတစ်ဖက်မှာလည်း Viper Ace က portal ကိုသွားကြည့်တာ portal ကိုကြောက်ကြည့်ကြပါဦး static edge ခဲလိုက်နေတယ်ပေါ့သူနေတဲ့ Bombery ကပြန်ပြီးကြည့်မယ်အစောနဲ့ battery 3ပြီးတော့ object ရောက်ခေါ်တော့တာက YG Viper Ace portal ရောက်ထိသွားတယ်ဒါပေမဲ့ Viper Ace က top ပြည့်နေချင်မှာချန်ခဲ့တဲ့ fader ရောက်ဖြတ်ချင်တယ်ဗျ Galio Andres ကကြာခဝင်းမောင်းထုတ်ထားချင်မှာ Atlas Esports နေတဲ့ကောင် objective ကိုလုံးဝခိုးဝဲမရဘူးဗျကျွန်တော်တို့ game number 2ကလို့အမားမျိုးကိုတော့ YG နေနဲ့ထပ်ပြီးတော့လုံးဝမလုတ်သွားတော့ဘူးပိုတေးကိုပြေးပြီးထိန်းဟန်ရမယ် Doffy ကပြေးပြီး back ကြည့်ပေးထားတယ်ဆိုတော့ 1 for 1 trade အပြုံမှထပ်ပြီးရအောင်မယ်ဒါတွေမကောင်းပြန်ဆိုင် Juras က iPhone ဆိုကတောက်ချောက်ထွက်လာတဲ့နေတော့ insert ပြေးဝင်တိုက်တဲ့ Viper Ace ရဲ့ grand challenge ဝင်ပြီးရိုက်ချင်တယ်ပွင့်သွားမယ်လေပြန်ထိန်းတယ်တဖက်မှာဆက်တဲ့ edge insert တစ်ချက်ပဲကောက်ဝင်တာကာဘောပြန်ပြီးဆက်ခေါ်သွားတယ် Viper Ace ကိုကျန်တယ် iPhone နောက်ဆုံးတစ်ချက်မှာ YG ပြန်လဲပြီး campaign နဲ့တူတူ game number 4ဆက်ပြီးသွားပါမယ်ဗျ YG နဲ့ကအကောဆုံး team fight strategy changes မှာ Atlas Esports နဲ့ကြာရှုံးသွားခဲ့ရပြီ game 3 for Yangon Galacticos from Myanmar လုံးဝတော်တော်ကြီးကိုပဲကောင်းခဲ့တယ်ပဲပြောရမယ်ကျွန်တော်တို့ထပ်ပြီးတော့ game number 4ထပ်ကြည့်အောင်မယ်ကျွန်တော်ဒီပွဲမှာဖြစ်ပျက်သွားတဲ့အကြောင်းအရာအကုန်လုံးကနှစ်သင်းစလုံးကကောင်းနေပြန်ကျွန်တော်တူချကိုချပဲဒါပေမဲ့ကျွန်တော် GA လေးကနည်းနည်းစကားစပြောသွားတယ်ကျွန်တော်ဒီ item ဘိုင်းမှာပဲမူတည်ပြီးတော့ design ရောကျွန်တော် Joku က GA ထည့်ထားတဲ့အလှည့်ပြောင်းတစ်ခုကပဲကျွန်တော်ဒီနောက်ဆုံးဒါ Jungle မှာကျွန်တော်ဒီ objective မှာပဲသူတို့ရရှိသွားတယ် YG နဲ့ decision making ကောင်းတယ် Atlas strategy changes ကိုကျွန်တော်မြင်ရတယ်။ Atlas Esports နောက်ဆုံးမှာဒီ Joku အပွင့် okay Viper Ace ကို Joku ဒီဘက်တော့အလုပ်လုပ်တယ်ဒါပေမဲ့လုံးဝ catch up မှာကဒီကျွန်တော်ကြည့်ရမယ်ဆို Brown ကသူ ultimate skill အဓိကလုပ်တယ်ထိန်းလို့ရမယ်တစ်ဖက်မှာ iForce ကသူ့ရဲ့ Duran ကတော့ထိန်းပြီးရမှာကောက်ဘူးနောက်ကကျော်ဒီ Ise ရဲ့ Ireliaသူတို့တစ်ချက်စတန်အကုန်လိုက်ပြီးထိန်းထားတာယူကူကြရင်အဆဲရှိလိုက်ကြည့်ပြဒေါ်ဝီနဲ့ဒီပုံမှာလုံးစပယ်အကုန်စားပြသွားတဲ့ item လုံးတန်ကြီးပေးတယ်ကြီးပဲတော့ပြီး Atlas ဘက်ကပြကြည့်မယ်ဆို Zekas နေနဲ့ तू က Yom Cosplay ကိုတွားထားကျွန်တော်ဒီ Asian Knight ရဲ့ကျွန်တော် Mana Mew ရဲ့ကျွန်တော်နောက်ထပ် Sarita Grace ရဲ့ပို့တွားလိုက်လို့ရှင် damage ကတော်တော်armor penetration ပို့ပေးနိုင်မှာအဲ့တော့ Zeki's က Forest ကိုတောက်လျှောက် aim နေတာ YG ဘက်ကတစ်ဖက်ကလည်းပိုတီကိုဗတဲမှာစပယ်သုံးခွင့်မပေးပိုတီနဲ့ကတ်မှာငုတ်ထုတ်ထိုင်ခိုင်းနေလုံးဝမချခိုင်းဖြစ်နေတာအဲ့ဘာပြော YG ကျွန်တော်ဒီ game 3ကပြန်ပြီး comeback သွားဆိုတော့ game 4နဲ့တူတူပြန်လာခဲ့ပါအောင်မယ်ဗျာ
ကဲ game number 4ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဗောနော် game number 3တော့ကလည်းတကယ်ကောင်းတဲ့ performance နဲ့တူပဲ 1G အနေနဲ့ကစားမှုကစားကောတော့တဘောပေါက်ဝိုင်းနဲ့တူတယ်ဗျတည်တယ်သူတို့ကမ်မပိုက်ပြန်ရှာနိုင်သွားပြီဗောနော်ဒီကတော့ဂျိုကူရဲ့ Raven ဗောနော်နောက်က backline controller တွေပြီးတော့ Gary ရဲ့ engine battery မှာကောင်းကောင်းရဲ့အလုပ်ဖြစ်တယ်ပြီးတော့ Captain Air Force ရဲ့ Juve နေလေတော်တော်လုံးဖြစ်သွားဆိုတော့ game number 3ကတော့ YG အတွက်ဖြစ်သွားခဲ့ပြီ game number 4မှာ YG ထပ်နိုင်ပြီးတော့ game number 5ဒီဆက်သွားမလားဆိုတာလေတော်တော်လေးကိုမှာတော့ဖြေရတော့ဖြေထွက်လာတော့ပါဗျကိုရတော့game number 5ဒီဆက်ကြည့်ကျင်တယ်ဗောနော်ကြည့်ကျင်တာဗော YG ဂျိုကူခုနောက်ပွဲမှာတော်တော်ကောင်းသွားတယ်ဗျသူအနေနဲ့ binary controller တွေရောဒါခုနပွဲတော့ဒါ C40 mansion သွားသလိုမျိုးပဲဒီကားလေးအင်ဂျင်တစ်ခုကနေပြီးတော့စကားအများကြီးပြောသွားတယ်တမ်းမြောက်ဖို့အများကြီးထုတ်ပြီးသွားနိုင်တာတွေကနေပဲ 1G အတွက်အနိုင်ပွဲတွေတစ်ခုတော့ဖြစ်သွားခဲ့တယ်ပေါ့နော်ပြီးတော့သူတို့အဲ့လိုမျိုးဒါ turning point တွေ cover point တွေကိုလုံးဝ atlas ဘက်ကိုလုံးဝပြန်မပြီးတော့ဘဲနေပဲအကုန်လုံး page ဆိုပြီးတော့ battle ကိုရတယ်မျိုး height တွေ potential ကိုကောင်းဆုံးသုံးချပြီးတော့စိုင်ပြသွားတာဒီရောကတကယ်ကိုကောင်းတယ်ဒီပွဲတွေအတွင်းမှာသူတို့အနေနဲ့လုတ်ပြလာနိုင်တယ်လို့ခံစားနေရတယ်ဗျတဖြည်းဖြည်းနဲ့ improve ပြန်ဖြစ်လာတယ်ဗောနော်အဲ့တော့ Ocean Rate ပတ်တယ်မှာအကောင်းဆုံးလုပ်ပြီးတော့ game number 3 YG ဖြစ်သွားတယ်ဆိုတော့ game number 4 YG အနေနဲ့ထပ်ပြီးတော့နိုင်ပြီးတော့ game 5ထိဆက်သွားမလားဆိုတော့ draft ကနေစပြီးတော့ကြည့်ရမှာဗောနော်အကြခင်မှာလဲ draft ကတော့စတင်လို့လာခဲ့တော့မယ်ဒီတစ်ခေါက်မှာတော့ကျွန်တော်ဒါနှစ်သိန်းလုံးကတော့နော်လုံးဝဘန်နိုင်ပဲလုတ်တော့မယ် is ရဲ့ကျွန်တော်ပွင့်နေပြောလို့ရှိရင် is ရဲ့ Aurelia လဲတော်တော်မှုနေရအလုံးလုံးတယ် traffic key တွေသူ့အနေနဲ့ quadra key တောက်လျှောက်ရနေရကြီးကဘယ်လိုပြောရမလဲအရန်အလုပ်ဖြစ်နေလို့အဲ့ဒီ2 fighter တော်တော်လေးမှွေသွားတာ Aurelia နဲ့အဲ့ဒီ Raven နဲ့တော်တော်လေး game နဲ့3မှာ carry သွားတယ်ပြောရမယ်ပူတေးရတယ်တော်တော်လေးတိတ်ခဲလို့လို့လိုနေနော်သူနည်းနည်းလေးဟိုတင်းနဲ့အော် position လေးနည်းနည်းလေးမအောက်နေသလားလို့လေကိုစိတ်ထဲမှာနောက်ဆုံးပတ်တယ်မှာအဲ့နောက်ကို backline ကိုတစ်ဖက်ကနေပြီးတော့ဟို Wi-Fi X ပြေးကြည့်တယ် Grand Challenge ဖွင့်ပြေးကြည့်တယ်ဟို40တယောက်တည်းကျွံသွားတယ်ဒါပေမဲ့နောက်ကနေပြီးတော့ Dofi ကအဲ့လိုမှမျိုးစက်မလုပ်တော့ဘဲနဲ့ bucket ပြန်ကျပေးလိုက်ရတာကနေပြီးတော့ battle နိုင်သွားတာပေါ့နော်ဆိုတော့ YG နေတဲ့ဒီတစ်ခါတော့ first pick တော့ရတယ်သူ first banning phase နေတဲ့ဘာ ban လဲပေါ့နော်ဒါပေမဲ့ဒီတစ်ခါတော့ရွေးချယ်မှရမယ် game number 4နိုင်မှာ game number 5ဒီဆက်သွားနိုင်မှာဆိုတော့ game number 4မှာဘာ ban မလဲ first banning phase နေနေကတော့ဆက်သွားမှလည်းရမှာဆက်သွားမှလည်းကျွန်တော်တို့ရဲ့ရခုံတန်းလေးပုံများမှာပေါ့လေအဲ့တော့ 1G နဲ့ဒီတစ်ခေါက်မှာတော့ဒါလုံးဝပဲ Lee-Sim ကိုတော့ ban list ထဲထည့်ထားသေးရပေါ့နော် fake တိုင်း Lee-Sim အများကြီးလှုပ်တယ်လို့ပဲပြောရမယ်ဗျတကယ်လည်းအလုပ်လုပ်တယ်ပေါ့နော်အဲ့တော့ဒါ Atlas အနေနဲ့ကတော့သူတို့အများနဲ့ ban ရ champion ဖြစ်တဲ့ဒါ Jace ကိုတော့ ban list ထဲပြန်ပြီးထည့်ထားတယ် 1G နဲ့ဒီတစ်ခေါက်တော့ sub ဒီပိုင်းမှာရအောင်ယူမလားတော့မသိဘူးဗျဒီဆက်ဂျိုကူဆက်ပဲထပ်တွေ့အောင်မလားတစ်ဖက်ကအဲ့လက်မဘန်းနော်ရရင်ရသလိုပစ်တင်တယ်အဲ့လက်ဘတ်ကလည်းဟိုလွတ်နေတဲ့မော်ဂါနာတို့ဘာတို့လည်းထပ်ပြီးတော့ဘန်းနာခဲ့တယ်ဗျဆိုတော့ဂါလီယိုတို့ဆက်တို့တော့လည်းလွတ်နေသေးတယ်ပေါ့ပြီးတော့လည်းဇက်ကြံသေးတယ်ပေါ့နော်ဇက်လေးလည်းနည်းနည်းလွတ်နေသလိုခံစားနေရတယ်အတလက်အနေနဲ့ဒါtrade ချင်တဲ့ပုံစံပဲ draft မှာတွေကကြည့်ရမယ်ဆိုလို့ရှိရင်သူတို့ဒီ drafting ကိုလှုပ်နေရဆိုပေမဲ့ကြည့်နေရဆိုပေမဲ့လုံးဝ is ရဲ့ really တော့တဲပြီးဘန်းလာဗျတော့ပေးလို့မရတော့ဆိုတော့ဒီကောင်းကောင်းတော့ပေါ့ဝါရီပေါ့နော်သူတို့ဘာမပေးလို့တော့မရတော့ဆိုတော့ပစ္စည်းကတော့ကဲဟို first page အနေနဲ့ကောင်လေး wisely choice ဖို့တော့လိုအပ်နေပြီဗျ set ဒီပါရှိတယ်ဟိုမောင်းလည်းဂါလီယိုသူတို့ကတော့ဂါလီယိုပဲရွေးချယ်တော့ set နဲ့ z နဲ့လွတ်သွားပြီနော် set နဲ့ z နဲ့လွတ်နေတယ်ဟုတ်တယ်အဲ့ပြဿနာတက်လာတော့မေပေါ့နော်အဲ့တော့ဒီဂါလီယိုဆွဲချန်ပီယံက Z နဲ့တွေ့ရခါမျိုးကြလို့ရှိရင်နည်းနည်းလေးဟိုစက်ကူပဲများစန့်သလားလို့ဒါပေမဲ့ထွက်လာတယ်ချက်ဗျဂျက်ကလေဂိမ်းစက်ကောမဟုတ်ပဲလေချက်သွားတယ်ဂျက်ကကောင်နာ swipe တွေလေဂိမ်း damage တွေကလည်းနည်းနည်းပြဿနာတက်လာနိုင်တာတော့ 1G ဘက်ကပြဿနာတက်လာနိုင်တယ်တစ်ဖက်ကလည်းဆက်ကြီးလွတ်သွားဆက်ကြီးကိုတဲပက်သွားပြီဆိုတော့အနေရတော်တော်များတယ်နည်းနည်းအနေများတယ်ပေါ့နော်ဆက်ကအမှန်တမ်းပြောရမယ် game number 1မှာအဲ့ဆက်ကတော်တော်လေးကိုလှုပ်ဝါခဲ့တယ်ပေါ့နော်ဆက်နဲ့ Oriana နဲ့ပေါင်းပြီးတုတ်ပြသွားတာကြီးကနည်းနည်းလေးအဆင်မပြေဖြစ်ခဲ့တယ်ဆိုတော့ဆက်ကြီးရသွားဒီတခါတော့ YG နဲ့ Atlas Esports ရဲ့ဆက်ကိုတော့ကောင်းကောင်း control ဖို့တော့လိုနေတယ်တစ်ဖက်ကိုကြည့်မှဆိုလို့ရှိရင် YG နေနဲ့အကာလီဘာကြီးတော့ထုတ်လာခဲ့ပြီဗျ။မလိန်အကာလီတော့တွေ့ရအောင်မထင်ဘူး။ Jack ကို control ဖို့တော့ကလည်းဒီ champion ကတော်တော်ကောင်းတယ်ပေါ့နော်။သူရဲ့ physical တွေအကုန်လုံးရှောင်ပြထားပြီးတော့ပဲဒါ smoke ထဲမှာပဲသူကောင်းကောင်းပြီးတော့ invest လုပ်နေလို့ရနေတည်အနေထား။အဲနောက်မှာတော့ကျွန်တော်ထပ်ပြီးထွက်လာတာကတော့ခမဲတကယ်ဂျန်ကဖြစ်ဖို့များမယ်တူတယ်ဂျူဒါ Dofi ရဲ့ champion ပဲဖြစ်ဖို့များမယ်လို့ခံစားနေရတယ်ပေါ့နော် Dofi short တွေဘာနဲ့နည်းနည်းလေး control လုပ်လို့ရတယ်။တစ်ဖက်ကတော့ပက်သွားတာကအချမ်းတာဟာဒိုင်းမဲကောင်တွေများတယ်Hero and Try နဲ့သူတို့ကကိုမိုစိုက်မှာကိုတိတယ်အဲ့တော့ကျွန်တော်နဲ့မွန်းစုံနဲ့ပြန်ပြီးတော့ဖြီမယ်သူ့ရဲ့ဒီထောက်မယ်ပေါ့နော်စိုက်ကလုံးတွေတုံနေတွေနဲ့ဒါအကုန်လုံးပြန်ဖြီဖို့ဒီကတော့ holding game ကိုတစ်ချက်တော့ကြည့်ရမယ်ပေါ့နော်အဲ့ holding game ကပြဿနာတော့တက်လာနိုင်တယ်တက်လာနိုင်တယ် holding ကတကယ်ကဲ banning slot ကတော့ထပ်ပြီးစတင်လာပြန်ပြီဆိုတော့ပိုတေးရဲ့ကျွန်တော်တို့ zip ကိုတော့ banning list ထဲတော့ထည့်ထားသေးရပေါ့နော်ဒါပေမဲ့အရင်ရော
Chris တော့များတယ် ZG ကိုဒီ Bandit list တွေ Bandit face တွေကိုထည့်လိုက်ရအဲ့တော့ YG အနေနဲ့တော့ Zeke ရဲ့ signature ချက်ပြတဲ့ကောင်ဖြစ်တဲ့ virus ကိုလုံးဝတော့မပေးဘူးပေးလို့လေမရဘူးမပေးတယ်တော့ဘောနော် game မှာ4နိုင်မအောင်ဖြစ်ပဲဆိုတော့သူတို့အနေနဲ့ကလည်း dropping မှာတွေကစပြီးတော့ပဲ YG အနေနဲ့ကောင်းကောင်းလှုပ်လှုပ်နေတယ်ပြောလို့ရတယ်တက်တင်းလုံးက pressure တော့များနေပါပဲဘယ်တင်းဖြစ်လုံးဝ grand final မှာတော့စောင်းနေခြင်းပါပဲဘောနော်လုံးဝဆိုတော့ကျွန်တော်ဒီပွဲမှာ YG အနေနဲ့ကောင်းကောင်းလှုပ်လှုပ်ဖို့လည်းမျှော်လင့်နေတယ်တစ်ဖက်ကဂျန်နာရဲ့ပက်ကိုတော့အကာလီဒီဘာရဲ့ပြန်ပြီးထောက်လို့ရရင်တော့အဆင်ပြေမယ်ဂျန်နာရဲ့မွန်ဆွန်းကလည်းတကယ်ကိုပြဿနာတက်လာနိုင်တဲ့အခြေအနေတစ်ခုတော့ရှိတယ်တော့ဒီမှာတော့ YG အနေနဲ့ final ဘယ်အောင်တော့ရွေးချယ်ဖို့တော့ချင်းရအောင်တစ်ဖက်ကတော့ ADC ဒီပိုင်းမထွက်သေးတော့သူတို့အနေနဲ့တေချာပေါက်ပဲ Zeke ရဲ့ champion တွေကိုပိတ်တယ် Zeke ရဲ့ Cocky တို့ Varus ကိုတော့တဲပြီးတော့ပဲပိတ်ထားတာကိုတွေ့နေရတယ်ဗျာကဲတော့ Cocky တော့တဲပြီးတော့ပိတ်ထားသေးရေပေါ့နော်အဲ့တော့ဒါ Atlas Esports အနေနဲ့သူတို့ banning slot တစ်ခုမှာတော့ဒါမဘန်းဘူးဆိုတော့ trade များ trade ရှင်နေရလားပေါ့ champion အတွက်တော့တခြားတော့စောင့်ကြည့်အောင်မယ်အဲ့တော့မှာတော့ Atlas ကတော့ရွေးချယ်စရာ Fake Fake ကဲကောင်းတဲ့ legging champion တစ်ကောင်မယ် legging မှာ carry လို့ကောင်းတဲ့တစ်ကောင်ပဲဆိုပေမဲ့တခြားသတိထားမှာဟိုဘက်မှာကျွန်တော်ပါနေတဲ့တစ်ခုကအခါလီပါနေရပြီးတော့ is there အနေနဲ့ဒီလို assassin type champion တွေဆော့ရနေရမှာတော်တော်လေးတော့ဟိုဘယ်လိုပြောရမလဲ impact များတယ်ဗောနော်သူ assassin type champion တော်တော်လေးခဲလို့ကမဲ့နောက်မှာ40ရဲ့ Lucian true စမ်းမယ်ဗောနော်40ရဲ့ Lucian Atlas Esports ဘက်က late game ကိုတော်တော်လေးအရေးပေးနေတဲ့ပုံစံမှာရှိတယ် Jack နဲ့ Vayne နဲ့လုံးဝ late game champion တွေကြီးပဲဗောနော်ဆိုတော့ဆက်လဲပါသေးရဲ့ကြားထဲမှာဆက်ကလည်းတော်တော် late game online တော်တော်လေးမာလာမဲ့အနေအထားမျိုးမှာတော့ late game စောစောစီစီတန်းအဲ့ရင်တော့ကောင်းမယ်ပြောနေနေပဲကျွန်တော် J4 jungle ဆိုတော့ J4 jungle ဖြစ်မှာဗောနော်တော့ comment burn တို့ပါဆော့မလားဗော site lane နဲ့ဖြစ်တော့ဖြစ်နိုင်သေးရဲ့ပြောလို့တော့မရသေးဘူးဗောနော်ကဲတော့ဘာမဆိုဒီနှစ်ကောင်ကတော့ trade ပြီးဆော့ရင်လည်းဆော့လို့ရသေးတယ်သူတို့က site lane မှာ set ကို control ဖို့တော့ကလည်း J4 ကတော့မဆိုးဘူးဗျသိရမလားဒါခါမဲနဲ့ရှင်ပြီးဆော့လို့လည်းရနေသေးတယ်ဆိုတော့ဘာလို့တော့ရနေသေးတယ်အဲ့တော့အဲ့တော့မှာတော့အကောင်းဆုံးပဲကောင်းတာဖို့တော့ကတော့ Twister Fake ကတော့အကောင်းဆုံး champion ပဲဗျအခါလီ smoke game မှာတော့ဖြောင်းနေလို့မရတော့ဘူးဗောနော် Golden Cat တွေပါနေနည်းနည်းတော့ပြဿနာတက်လာနိုင်တယ်တစ်ဖက်ကလည်း lane gang lane room မှာနည်းနည်းလေးကောင်းလာမယ်ဘာလို့လဲဆိုတော့ Destiny ဒီပါရှိလို့ရှိရင်ကနည်းနည်းလေး lane room lane gang နဲ့မြန်ပြီးတော့လဲဂျန်နာရှိနေတဲ့အတွက်ကြောင့်မလို့ lane room lane gang ကဂျန်နဲ့ပေါင်းပြီးကောင်းကောင်းအလုပ်လုပ်ရတဲ့ပြဿနာတော့ရှိမယ်ဆိုတော့ရန်ကုန်တွေရောiPhone တွေရောအဲ့တလက်ဘက်ကပနေရအဲ့ဒီထားမှာတတိထားမှာရမယ်ဗောနော်ဟုတ်တယ် Twister Fake ရဲ့ဒီ Destiny တစ်ချက်နဲ့ roaming gang ကလည်းလုပ်လို့ရနေသေးတယ်ဆိုတော့ဒီ crowd control တွေဒါ Destiny နဲ့ဘက်ကကြပြီးတော့ဝိုင်းကြီးတော်တော်ခဲလုံးမရမယ်ဆိုတော့သူတို့ဘက်က champion နဲ့ကြီးလို့ရှိရင် G4 ကလေးကိုကွန်ဘိုရရှိနေသေးတယ်အဲ့နောက်မှာဒါခါမဲလေးရတာသေးတယ်ဆိုတော့ simple ပဲဒါပေမဲ့အခုချိန်ဒီရိုးရှင်းနဲ့ကြာလဲကြာပြီးဒီကွန်ဘိုရဒါပေမဲ့အခုချိန်ဒီတော့အလုပ်ဖြစ်နေသေးပါပဲဆိုတော့ဒီမှာတော့ Lucian ပိုတေးရဲ့ Lucian လေးလည်းထွက်လာအောင်မယ်ဆိုတော့ J4 ကတလေးစင်နဲ့ Lucian ရဲ့တကားလဲ spray ကောင်းကောင်းအလုပ်လုပ်ရင်တော့အဆင်ပြေမယ်တစ်ဖက်ကလည်း Atlas Esports ဘက်က pick ကလည်း lane roaming lane game မှာတော်တော်လေးကိုကောင်းတယ်ကဲကျွန်တော်ဘယ်ရေး game number 4မှာတော့ဘယ်လိုမျိုး performance အနေနဲ့အတူပဲပြန်လာအောင်မလဲဆိုတာတော့ in game ထဲမှာတစ်ချက်သွားကြည့်ရအောင်ဗျာကဲအားလုံးပဲစောင့်မျှော်နေကြတဲ့ Yangon Galacticos vs Atlas Esports ရဲ့ game number 4အဆုံးဖြတ်ပေးမဲ့ပွဲစဉ်လေးတစ်ခုကတော့အားလုံးပဲရှင်းမောက်ကိုရောက်ရှိလို့လာခဲ့ပြီဗျဟုတ်တယ် YG အနေနဲ့ဒီ game number 4ဒါနိုင်ရရှိမှဆိုလို့ရှိရတော့ game number 5ဒီဆက်သွားပြီးတော့အကောင်းမှုဆုံး performance တွေကိုတော့တွေ့ရအောင်ပါတော့အမှန်ကန်ပဲဗျတစ်ဖက်ကတော့ Atlas Esports အနေနဲ့ကတော့လေဂျန်ကယ်အနေထားရတော့တစ်ဖက်က Just ဒီပါလာအနေထားမှာလေ game ကြီးတော့တစ်ချက်တော့ view side မှာတော့ရတစ်ဖက်ကလည်း Counter Strike ဒီပိုင်းနဲ့စပြီးတော့ပဲထွက်လာခဲ့မက်ကိုတစ်ချက်ကြည့်မှဆိုလို့ရှိရင်လည်းမက်ကအခါလီနဲ့တစ်ဖက်က Twister Face ဆိုတေချာတာတော့အခါလီကို Counter ထောက်ဖို့ Twister Face ရဲ့ Golden Cat ကိုတော့လိုအပ်နေတယ်သူတို့လည်းအဲ့ကွက်ကိုမြင်သွားလို့ Twister Face ပက်လိုက်တယ်လို့လည်းမြင်နေဗျတစ်ချက်ကိုကြည့်မှဆိုလို့ရှိရင်လည်းတော့ဒီ patch မှာVayne ရဲ့တူပေါ့နော်နည်းနည်းလေးတွေးတက်နေတာလေးကိုနည်းနည်းလေးဟိုဖြစ်ထားပြင်မဲ့လေလှုပ်ထားပြင်မဲ့လေဒီချန်ပီယံမျိုးဆိုတာကျန်းနေသေးပဲပေါ့နော်ဒီရှိတခုရှိရတခုอ่ะဗောနော် Atlas Esports ဘက်ကဒါ dive လို့ကောင်းတဲ့ champion တွေဖြစ်တဲ့ Set to Fate တန်းလို့ champion တွေပါတယ်ဒါ backline ကနေပြီး damage အောက်ပို့ပေးမယ်ပြန်ပြီးတော့ Monsoon နဲ့ဖြည့်ပေးမယ်ဒါ Full နဲ့ Zeke ကလည်းပဲအသင်းပါနေဆိုပေမဲ့တကယ်တမ်း Yangon Galacticos ဘက်က dive တဲ့အခါမျိုးမှာ balance ကိုဘယ်သူပြန်ကြည့်ပေးမလဲ balance ကဒီ 0 ဘာလို့ control လေးလောက်ခံရတဲ့အချိန်မှာ Monsoon ရှိပေမဲ့လည်းပဲ Monsoon မရှိတဲ့အခါမျိုးမှာဘယ်သူကပြန်ပြီးတော့ဖြည့်ပေးမလဲဆိုတာမေးပြန်ပေးလို့ဖြစ်လာပြီပြီးတော့ဒီ Vayne ကိုရောက်ဖို့တော့က Dolphy ရဲ့ဒီဝင်နေပြောလို့ရှိရင်ကတ်တကလန်နေရှိနေတယ်ဒါအရန်တွားလို့လွယ်နေ flash မရှိတဲ့ timing တွေမှာဆို Zeke နဲ့ position တော်တော်လေးခဲရအောင်မပြီးတော့ဂျိုကိုကိုရိုင်ကလည်းပဲဒီခောက်ကင်ထားတာခါမဲဗျ
ပြီးတော့ပေါ့နော်ဒီပွဲမှာတော့ကောင်းကောင်းအလုပ်လုပ်ဖို့လိုတာ Excel ကတော့ကောင်းကောင်းအလုပ်လုပ်ဖို့လိုတယ်ဘာလို့လဲဆိုတော့တစ်ဖက်ကကြည့်ရမယ့် champion တွေများတယ်ဟို Jazz တို့ဘာလို့လဲရင်ဖြတ်ရင်ဖြတ်လို့ရတယ်လို့ပြောပဲ Fast Black ကိုတော့စောစီပဲကျွန်တော် Dofi အနေနဲ့တော့ပိုင်ဆိုင်သွားခဲ့ပြီဆိုတော့ Baron လေးကိုကန်တာတော်တော်လေးကိုတော့အဆင်ပြေသွားခဲ့တယ်ဗျအားလီပါနေ Dofi နေနဲ့ Fast Black တော့ရသွားပြီပေါ့နော်အဓိကတော့ကျွန်တော်ခုနကဒါဂျိုကူတီတော်နေသွားတဲ့ saturation မှာ sub အနေနဲ့ rival h အနေနဲ့ကနည်းနည်းလေး out of position ဖြစ်သွားတဲ့ပုံစံမှာတော့ရှိနေတယ်ဒီနောက်မှာ 2v1 နဲ့ပြန်ပေးဖို့ကြိုးစားနေရဆိုပေမဲ့နောက်က home win ထောက်ထားတော့ realize ဖြစ်နေတဲ့ footage ဒါ barrier flash ကို summoner တွေအကုန်လုံးတော့ပေးလိုက်ရပြီဆိုတော့ Jet ရဲ့ roaming gun king ကိုတော့တစ်ချက်တော့ care တော့လုံးမရအောင်ပဲဗျဒီဘက်ကလည်း Atlas Esports ဘက်ကတော့ Dragon Lane ကခြုံနေတဲ့မှာတော်တော်လေးကို vision တွေကြိုယူရတာကိုမြင်နေရတော့ဘယ်နာမှနေပိုတေးကိုမြင်နေရတဲ့သဘောမျိုးမှာတော့ရှိနေတယ်လို့ take care မှာတော့ရတယ်ဒီဘက်ကတော့တောက်ချောက်ကိုတော့စတိုင်းပေးတာအဲ့လို position ကတော်တော်လေးအနေအများ Justice Pack ပေးပြီးတော့ပဲ holding gate တွေပါပေးတာပဲမဲ့လေဒီဘက်ကတော့ကောက်သွားခဲ့ပြီဗျစီးအနေနဲ့ကတော့ HP တော်တော် low နေပေမဲ့လေ Captain i4 diamond မလောက်တဲ့ပြဿနာကြောင့်ပဲဒီဘက်ကနှစ်ကောင်လုံး HP နည်းနည်းလေးနဲ့ပြန်ပြီးတော့လွတ်သွားခဲ့တယ်ဗျဒီကပိုတေးမှာဒါ barrier flash ကိုမရှိနေတာတော့ Atlas Esports နဲ့တိနေရပေါ့နော်အဲ့တော့တိနေလို့ပဲဒါ dive ပြီးတော့ပဲသွေးရောခံနေနောက်က full နေနဲ့ကလည်း Shiva ကပေးလို့ရနေတာ iPhone နဲ့မ try တော့ဒီမှာလည်း Wi-Fi H ကိုပြန်ပေးဖို့တော့ကြိုးစားနေသေးရဲ့ဗျာဒါရှိတော့ပြန်ပြီးတက်ထားရဆိုမှသွေးရောတော်တော်လေး low HP ဖြစ်သွားပြီဆိုရင်ဒီထားမှာတော့ဒါ champion cake တကောင်ထပ်ပြီးတော့ပဲ Yangon Galacticos တွေနဲ့ရရှိထားပါသေးတယ်ဒီတစ်ခါမှာတော့ Dofi နဲ့ Baron Lane ကိုတော်တော်လေး target ထားပြီးတော့ဂန်းနေတာကိုလည်းတွေ့နေရတယ်တစ်ဖက်မှာလည်းကျွန်တော်တို့ Fader အနေနဲ့ခုတိဂျန်ငယ်တွေကမထွက်သေးတဲ့အနေထားတစ်ခုမှာသူ့ရဲ့ Lane Roman Lane Gun King ကတော့တော်တော်လေး early game ပိုင်းတိတ်အလုံးမလုံးနေဘူးလို့ပြောလို့ရဒီချိန်နဲ့တခု YG နဲ့ကောင်းကောင်း control လုပ်ပြီးတော့ Lane Roman Lane Gun King ကောင်းကောင်းလုပ်နိုင်မယ်ဆိုလို့ရှိရင် early game မှာအသာစီးရပြီးတော့ mega game တိုင်းမှာတစ်ခုလောက်ထိကိုမှတတရဆော့လို့ရမယ်အနေထားတစ်ခုတော့ရှိရပြီးတော့လည်း Infinite Rate စထွက်လာမှာဆိုတော့ကျွန်တော်တစ်ဖက်ကနည်းနည်းလေး Zig တို့ Baro Rate တွေမပေးမှတော့ရမယ် Lane Game Champion တွေဖြစ်တဲ့အတွက်ကြောင့်မလို့ objective တွေကိုတော့တွားပြီးတော့မပေးတာတော့ကောင်းဒီကတော့ Viper H အနေကိုတော့ control ထားရဆိုမှ Faden ကိုယ်တိုင်ကလည်းဒါ Famous Space လိုရဲ့ champion မျိုးဆိုတော့ Lane Roman Gun ကတော့အရင်တော့လုံးမမဟုတ်ဗျာ Home Win တော့တစ်ချက်တော့ထောက်ထားစေပါပဲဒါပေမဲ့ဘာမှတော့ဖြစ်မှာမဟုတ်ဘူးနော် Smoke ကတော့ရှိနေသေးရဆိုရင်ဒီမှာ Zeke အနေနဲ့ Israel ကိုလိုက်ပြန်တယ်တော်တော်နာတယ်ဗျအားလီပါတွေ damage အပေါ်ကထွက်နေတဲ့ပြေမှာ G4 အနေနဲ့ကတော့သူ့ RA ပါထပ်ပြီးတော့ဒီချိန်မှာပါလာနေပြီပေါ့နော်အဲ့တော့ Battle ဆိုင်မယ်ဆိုလို့ရှိရင် Yangon Galacticos အနေနဲ့ဒါ full ပြေးပြီးဖမ်းရင်မဖမ်းရင် Zeke ကိုဖမ်းမှရမှာပဲပြီးတော့မုန်းဆိုးနေ Zeke ကပေးမဲ့ damage အပေါ်တွေတော်တော်လေးနာမှာပေါ့နော်ဒါပေမဲ့အားလီမှာတော့ပွင့်နေပြောရအောင် Galacticos ဘက်ကတော့ damage အပုတ်ကိုမိုရောက်ပို့ပြီးတော့တာနေရဆိုပေမဲ့လေကင်းရောက်လာတာနဲ့အမျှ Fader ကပေးလာမဲ့ damage တွေ Viper H ရဲ့ခေါင်းတို့ပေးမှုတွေနဲ့တဆင် Yangon Galacticos ပြဿနာတွေတော့အများကြီးတော့တက်လာနိုင်ပါသေးတယ်အဓိကတော့ Zeke နဲ့ရှင် fight မယ်ဆိုလို့ရှိရင်နိုင်ငံမကန့်ရင်ကောင်းမယ်ပဲသူ့ရဲ့ set တန်းတော်တော်လေးကိုအဆင်မပြေဖြစ်ခဲ့တယ် Dragon Lane ဖက်တယ်ဒီမှာလည်းသူ့ရဲ့ set တန်းတစ်ချက်ကြောက်ပဲတစ်ဖက်ကပိုတိပြက်ခေါင်းနေခဲ့ရဆိုတော့စပြီးတော့ပဲ YG အနေနဲ့ကတော့ Rift Hero တော့စတော့ try တစ်ဖက်ကလည်းတော့ Fader တို့ဘာလို့ကတော့ objective ကိုစ try နေပေမဲ့လည်းမင်းမှာတော့ပိုတိအနေနဲ့တော့များတယ်တကလည်း spread လုပ်ပေမဲ့နောက်ဆုံးမှာတော့တစ်ချက်တော်တော်လေးကိုနားတဲ့အနေအထားတစ်ခုမှာတော့ပိုတင်းနေတယ်လေထပ်ပြီးတော့ပဲဒေါင်းသွားခဲ့ရပြန်ပြီဗျဒီလိုမျိုးခြေနေတွေမှာဒေါင်းရတဲ့ကြီးကတော့ပျော်ပြီးတော့မကောင်းတော့ဘူးသူတို့နေလည်းပြီးတော့ objective ကလည်းတည်ပြီးတော့ trade ထားသေးတယ်ဒီကလှုပ်ချင်နေတဲ့တစ်ခုကတော့ဒါ YG နဲ့အားလီမှာနည်းနည်းလေးဘယ်လိုပြောရမလဲနောက်ဝက်ဖြတ်ပြီးတော့ Atlas ကိုစော့ကျင်နေဆိုတော့ Atlas Esports ရဲ့ play style တော်တော်လေးကောင်းနေပဲပြောရမယ်ဒီချိန်မှာလည်း Fader နဲ့ Excel ဘိုင်ဝမ်နဲ့ညီတော်ညီနေသေးရဆိုပေမဲ့လည်းပဲဒါ Fader တော်တော်လေး strong နေရတော့တွေ့ရသေးတယ်အဲ့တော့ smoke screen နဲ့ပြန်ပြီးဖျောက်ထားရဆိုမှ Destiny နဲ့တော့ပြဿနာတက်လာနေသေးဆိုရင်တော့ Excel ကို Fader နဲ့ထပ်ရသွားပြီးတော့မင်းမှလည်းပဲ Captain i4 ထပ်ပြီးပေးလိုက်ရပြန်ပြီဗျာဒီလိုမျိုးတွေထောင်းနေရတခုကတော့ပွင့်လင်းပြောရရင် Yangon Galacticos stock ကတော့လုံးဝတော့ပျော်ပြီးတော့မကောင်းပါဘူးနော်ကလည်းတဖေးဖေးနဲ့ဟာလာတယ် 2k 3k နီးပါးလောက်ကိုရှိလာနေခဲ့ပြီးတော့လည်း Champion K တော်တော်ပေးနေရတဲ့အနေအထားတစ်ခုမှာတော့ Catalyst တွေဘာတွေနဲ့ပဲဘက်က Fader တော့ပြေးမေးဖို့တော့ကြံတယ် Fader ကတော့ထွက်သွားပြီပဲ flat တွေပိုင်းနဲ့တောင်းလျှောက်တော့လိုက်တော့လိုက်တယ်ဒါပေမဲ့ diamond အဲ့လောက်မများနေဘူးတစ်ဖက်ကလည်း twisted face Destiny နဲ့ကြာလာတော့ golden cup မပေးလိုက်ဘူးနောက်မှလည်း hero android ကြားချင်ပဲတစ်ချက်မှမထိတဲ့အနေအထားတစ်ခုမှာတော့ဘေးနားမှာတော့ Juran ဆွဲပြီးတော့ပြန်ရိုက်ဖို့တော့ကြံတစ်ဖက်ကလည်း full တွေပိုင်းပါလာပြီဆိုတော့ YG နဲ့ပြန်ဆုံးမှရမယ်ဗျCaptain iPhone အနေနဲ့ backup ပေးဖို့တဲ့ဒါ Justice Pan ရ plane လွဲသွားပြီဆိုရင်ဒီထားမှာတော့ Trophy ပဲကြောက်သွားပြီပေါ့နော်ပြီးတော့သူ့မှာ Mac လည်းမရှိဘူးဗျ strike ထိုးဖို့အတွက်ကလည်းပဲဒါနည်းနည်းလေး fade down လိုချင်လိုက်တယ်ဆိုရင်ဒီထားမှာမလုံးသိတဲ့အမှားတွေကိုပဲတောက်လျှောက်ဆိုသူတို့လုံနေတယ် Yangon Galacticos game number 4ကတော့တိတ်ပြီးတော့ဒါအချိန်ကြီးမကောင်းပဲပြောရမယ်ဒီကပိုတေး out of position ဖြစ်နေတဲ့ G4 ပြေးမေးဖို့ကြိုးစားနေတယ်နောက်မှာ iPhone က backup တော့ပါလာနေတယ်ဆိုမှ golden cut ချက်ရမှာလည်းမရဘူးဗျာအချိန်မှာ is a perfect execution မှာထပ်ပြီးတော့ waste step ဖြစ်သွားပြန်ပြီပြောနော်အဲ့တော့တော်တော်လေးတော့ Yangon Galacticos အမှားတွေတော့တောက်လျှောက်တော့လုံနေရင်းနဲ့ပဲသူတို့အနေနဲ့လည်း pressure တွေအများကြီးတော့ပြီးနေတဲ့ပုံစံပါပဲဒါပေမဲ့လည်းဒီချိန်နဲ့တစ်ခုမှာတော့တစ်ဖက်က vein အနေနဲ့ကလည်း BRK တွေပါလာတဲ့အပြင်တော်တော်လေးကို damage အောက်ပေါ်ကလည်းထွက်နေတယ် Champion K ကလည်း 3-0-0 ဆိုတဲ့အနေအထားတစ်ခုကတော့ Z အတွက်ကတော့ပျော်ပျော်ကြီး fan နေုံပဲဗျာဆိုတော့
ဒီ Zig ကိုတော့ကောင်းကောင်းကြီး control ဖို့တော့ is ရဲ့ damage ကလည်းလိုနေဒါပေမဲ့လည်း is အနေနဲ့တိတ်ပြီးတော့ damage အောက်ဖို့မထုတ်နိုင်သေးတဲ့ပြဿနာလေးတွေးနေရတယ်ပေါ့နော်ဘာလို့လိမ့်မှာလဲစောစော city တော့ဟုတ်တယ် Wi-Fi X ကိုနှိမ်နာပြင်မဲ့လဲခုချိန်နေတခုမှ Wi-Fi X ကိုပြန်ပြီးတော့control ဖို့ဆိုတာလည်းမလွယ်တော့တဲ့နေတာတော့ခက်နေပြီပေါ့နော်အဓိကကြီးရမယ့် champion တွေတော်တော်လေးကိုများနေတယ် Fayton ကိုတွက်ကြည့်Wi-Fi X ကိုကြီးလိုက်ရင်လဲ Zika ခုနကဆိုထောင်ဝါပြန်အောင်အဲ့လိုမျိုးချိန်နေတခု YG နေနဲ့ကောင်းကောင်းရင်ဆိုင်ရအောင်မယ်ဗျ 1G လိုအပ်နေသေးပါပဲဒါ drop ကတော့ simple ဖြစ်တယ်ဘိုးမကိုပိုင်းအရင်တော့မလွယ်ဘူးဆိုရင်မစီးကိုကတကယ်ပြီးခက်တယ် flash ကတော့ရှိနေသေးရဲ့ဗျာနောက်ကတခါလေးတော့ရှောက်ပေးပြီမယ်လေဟိုးဝင်းတစ်ချက်အောက်မှာ champion key ထပ်ပြီးတော့မရပါပြန်ဘူးပြီးတော့ကျွန်တော်တို့အနေနဲ့ထပ်ပြီးတော့ပေးလိုက်ရတာ ultimate နှစ်ခုဗျာတော်တော်လေးတော့ဟို Yangon Galacticos stock ကတော့ pressure ပြီးနေတဲ့ပုံစံမှာတော့ရှိနေပါသေးတယ်ဆက်ပြီးတော့ဘယ်တော့ဆိုင်တော့ဆိုင်ကြီးနေဆိုမဲ့လေဂျူရဲလေးနဲ့ပြေးပြီးတော့ပဲတားပေးတာဘေးနားမှာဂျိုကူတို့ဘာလို့ရှိပဲပဲလေကောင်းတာဆွဲကြီးထိရင်တော့တိတ်တော့ပြောဖို့တော့မကောင်းတော့ကပ်ပြီး F4 တောက်ချောက်ကိုလိုက်တော့ကြိုက်တယ် face break ကလည်းစတန်းလိုက်တာနှစ်ကောင်လုံးတိဂျိုကူပါတတ်တောင်းနေပဲ2 man down အနေဒါတစ်ခုပါထပ်ပြီးတော့ပဲ YG နဲ့ခံစားလိုက်ရပြန်ပြီဗျလေကင်း champion တွေကဒီလိုမျိုးအားလေးပါတယ်ဒါ champion key တွေကနောက်ကနေထောင်နေရတခုကတော့ Yangon Galacticos stock ကတော့ camera point ကတော့တဖြည်းဖြည်းတော့နဲလာမှာတော့အမှန်ပဲ Dolphin နဲ့ရတယ်ထင်တလောက်ကြီးလုံးမလုံးနိုင်တဲ့ပြင်မှာ Poty ရဲ့ out of position ဖြစ်တာတွေကနေပဲ Zeke အနေနဲ့ champion key တော်တော်များပိုင်ဆိုင်သွားပြီဗျအဲ့တော့ is ဒီဘက်ကဒါ G4 နေနေရတယ်သူတောက်လျှောက်ပဲ Destiny နဲ့ Romica key လုံနေတယ် lane control နဲ့ Fayton နဲ့ရအောင်ယူနေရင်းနဲ့ပဲ Atlas Esports အကောင်းဆုံးတော့ Yangon Galacticos ဒီချိန်မှာတော့ controlling တော့လုံထားပြီဗျနော်ကလည်းတဖြည်းဖြည်းပြက်လာတယ် 7k နေတာမင်းမှာတော့ Zika ကျိုးနေပေမဲ့လည်း IC ကိုဖြတ်ဖို့ဆိုတာမလွယ်ဘူးဒါပေမဲ့လည်းတောက်လျှောက်ကိုတော့လိုက်တော့ပြည့်ဘေးနားမှာ holding gate ရှိနေ 40 ကတော့ပြန်ပြီး down တော့မှနေတာတခုမှာ holding gate နဲ့ပြန်စေ့သွားတာကြီးတော်တော်လေးကိုမိုက်နေတယ်ဗျဒီဟိုးရတော်တော်အောင်တော့နောက်နေပါတော့ full ရဲ့ backup ကလုံးဝကိုကြောက်ဖို့ကောင်းနေရပဲသူ့အနေနဲ့ဒါ physical လိုက်ပြက်လိုက်ပြီးဟိုးဝင်းထောက်လိုက်မွန်စွန်းအောင်မှာတိတ်ပြီးတုံးတဲ့အနေထားကိုမတွေ့ရသေးဘူးပြီးတော့သူတို့စောနေရဲ့ playing style ကအားလေးမှာဒါ champion key ရဲ့ fan base space ကိုပို့ပြီးဦးစားပေးနေဆိုပေမဲ့ champion key 9ကောင်ရထားတယ်နောက်က 7k တောက်ထိပြက်နေပြီအဲ့တော့ rift ရထားတဲ့ advantage တွေလည်းဘာမှမရှိတော့ဘူးဆိုတော့ target တွေကလည်းပေးထားတဲ့အနေထားမှာ Yangon Galacticos ဆိုရင်ဘလုံးများပြန်ပြီးတော့ပဲဒီနောက်ကနေကွာနေအောင် line မလဲဆိုတော့စိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ full အနေနဲ့ထပ်ပြီးပါလာတာ ROG A ဗျအဲ့တော့ Rose A ချင်းမှာပါလာပြင် Zeke အနေနဲ့ကလည်းထပ်ပြီးပါလာဝစ်ရှန်နေနေအဲ့တော့တော်တော်ဆိုးဆိုးရွားရွားတော့ဖြစ်တော့မယ်လို့တော့ခံစားနေရပါသေးတယ်မှန်တယ်ပြောလို့ရှိရင်ဘိန်းဆိုတဲ့အချိန်မြန်ပြောဒီလောက်အဲ့ဒါနှစ်ကွက်နဲ့တော့မကောင်းကောင်းလိုက်ပစ်လို့ရတဲ့အနေဒါတခုမှတော့ဒီတခါလဲ objective ကိုဆက်ပြီးတော့ betray over ပေါ်နမှာလဲ headset တွေပါချုပ်ပြီးတော့ 2/1 situation ပါလဲဂျိုကိုအနေနဲ့ထပ်ပြီးတော့ပဲ down သွားပြန်ပြီဒီမှာလဲ rift က 40k လို့မပြီးသေးတဲ့အနေထားမှာတစ်ဖက်ကရောက်ရှိလာပြီဗျတသိန်းလုံးပြန်ပြီးရောက်လာပြီဆိုတော့ full အနေနဲ့တော့ဒါ rift ကိုတော့မရပါဘူးဒီဘက်မှာလည်းအကာလေး control ပြီးကြိုးစားတယ် Dolphin ကတက်ကလည်း2မှဂျူရာမှာထပ်ပြီးတော့2မှလှတယ်ဗျ Zeke အနေနဲ့တော်တော်တော့ down ဖို့တော့ chance တော့များသွားရင်းနဲ့ပဲနောက်ဆုံးမှာတော့ is Zeke ကို shut down တော့လုံးလိုက်နိုင်တယ်ဆိုပေမဲ့ Fayton အနေနဲ့ကလည်းအောက်မှာတော့ဒါ Tara ကို position တော့လုံးနေရတခုကတော့ Yangon Galacticos တော့ area ရမ်းများလုံးနေဗျဟုတ်တယ် YG နေနဲ့မင်းမှန်နေနဲ့လေး focus ထားတာနေပြီးတော့ fake side lane နဲ့တော်တော်လေးကို pressure ပေးနေတာတော့တစ်ချက်တော့တွေ့နေရတယ် Fui နေတဲ့တောက်ချောက်ကိုတော့ physically လောက် light တော့ပြည့်နေပိုတီးကတော်တော်လေးကိုအာယုံတော့နောက်စီရပဲဖြစ်နေပြီအောက်မှာလည်း Fayton 2/1 နိုင်မို့တော့မှမလွယ်တော့တဲ့အနေဒါတခုဖြစ်နေဒီမှာလည်းပြန်လာမှားပြန်ပြီး counter strike နဲ့ပြန်ပြီးတော့ရိုက်ချေပေးပဲလည်းပြန်ပေးရဖို့တော့ captain i4 မင်းမှလည်းပိုတီးရထပ်ပြီးတော့ down သွားပြန်ပြီဗျဂျိုခုဒီချိန်မှာ G4 လိုက်ပြီးတော့ချေးသိမ်းလုံးရှိနေဆိုလွယ်မှာတော့မဟုတ်ဘူးနောက်မှလည်း full ရဲ့ဒါ bucket ကတော့ရှိနေသေးတယ်ဆိုတော့ full တော့ပြေးပြီးတော့လိုချင်strike ချက်မရသေးဘူးအောက်မှာလည်းပဲထပ်ပြီးတော့ပဲ Fayton double kill ပဲပိုင်ဆိုင်သွားပြီးတော့ Azen နဲ့ Fayton လိုက်ပြီးတော့ကြိုးစားနေသေးတယ်ဒါပေမဲ့ execution ကတော့မရှိဘူးဗျ strike တွေတော့ပေါက်လို့ရတယ်ဆိုမှ Fayton movement speed ကတော့မြန်နေဆိုနေတာမှမရဘူး honey fruit ရရင်တော့ပြန်ပြီးတော့ရိုင်းမနေတာမရှိရဆိုရင်တော့မှ Azen forward တော့လုံးလိုက်ရပြန်ပြီအဲ့တော့ Yangon Galacticos နဲ့ camera point ဘယ်လိုများပြန်ရှာမလဲ camera point တော့တော်တော့နဲလာနေပြီပေါ့ဒီချိန်မှာသူတို့လုံးနိုင်တာဆိုလို့ဒါ tower defense ဒါ family recovery ပြန်ယူပြီးတော့ objective တွေတော့နောက်မှာတော့လက်လွတ်ကားတော့မယ့်အနေထားမှာရှိတယ်နောက် 11k ဒီကိုမနေ့မှာနောက် 11k ဆိုတာအရန်ပြားတဲ့ပမာဏဗျဒီရှင်တဲ့ခုမှာတော့ objective ကိုတော့မေးသားသိနေပြီလို့ကျွန်တော်တင်တယ်ပြောတိုင်းနဲ့ Fui တော့ပြေးဖို့ရိုက်ဖို့ကြတယ်မွန်ဆွန်ဟီးပဲမဲ့လည်းသူ့အနေနဲ့တန်းဖြတ်သွားတာလေတော်တော်လေးကိုမိုက်တယ်ဒီရှင်တဲ့ခုမှာ YG နဲ့ battle ကိုအတင်းလိုက်တိုးဆိုင်တော့ရပဲဒါပေမဲ့လည်း lane pressure မင်းမှာတော်တော်လေးကိုပြီးနေတဲ့အနေထားတစ်ခုတော့ရှိမှဒီရှင်တဲ့ခုကတော့သူတို့ lane pressure တွေပြန်လို့ farming speed တွေပြန်ရှာပြီးတော့ farming recovery တွေပါပြန်ယူမှရအောင်မယ်ဗျZeke ရဲ့မထင်မှတ်ထားတဲ့ဒီ vein pick ကလည်းပဲဒါတော်တော်လေးလုံးပြည့်နေတယ်ကိုထင်တော့ထင်လိုက်တယ် Twister fake ကတော့ pick တော့မယ်ဆိုတော့ဗောနော်အဲ့တော့ဒါ vision တာစီးနဲ့ဆော့နေရတဲ့ဒီ Atlas Esports ကို Yangon Galacticos early မှာသူတို့အနေနဲ့ဒါ control မလုပ်ထားနိုင်ဘူးဆိုပေမဲ့ legging ရောက်လာတဲ့မြကိုဘိုရဲ့အားတာချက်ကလည်းတကွာကောင်းလို့ရှိရင်တော့ဒါဘာမှဆိုတော့ဖြစ်သွားနိုင်သေးရဲ့ဗောနော်ပြီးတော့ potato တွေနဲ့ကလည်းဒီတက်ပို့ပြီးတော့ position ခဲလုံးကတော့ရမယ်သူ့အနေနဲ့ဆော့နေတာ black cleaver နဲ့ပြပြီးတော့ 031ဆိုတဲ့ reset တစ်ခုကတော့ဒါအရင်တော့ပြောမကောင်းတစ်ဖက်ကစီကိုကြည့်ပါ310တော်တော်လေး strong နေအနေထားဗျဟုတ်တယ်ပြီးတော့လဲပေါ့နော်
ဆိုလိုချက်ပလေးဒီပိုင်ဒီတခါလဲပါလာတော့မှာဆိုတော်တော်လေးတော့အနေရများတဲ့အနေထားဘက်ကလည်း Jazz ကလည်း item 3 quad Trinity Force BRK တတ်ဆိုတဲ့အနေထားတစ်ခုကိုမှသူ့အနေနဲ့ vision check တဲ့ cosplay ပြောနေရင်းနဲ့အောက်မှာတော့2 quad ဆိုတာလိုက်တော့မေးတယ် catalyst ခွဲပြီးတော့ပဲတစ်ဖက်ကတော့ perfect execution တွေပိုင်ထိုးပြီး2 quad 1ကိုပြန်ပြီးတော့အမေးခံနေရတစ်ဖက်ကလည်း 2v down တော့တဲ့အနေထားတစ်ခုမှာတော့ fader အနေနဲ့ double kill ကိုတော့ရရှိသွားခဲ့ပြန်ပြီဗျ။ကွာဒီမှာလည်းပဲဗတယ်တွေကတောက်လျှောက်တော့ဖြစ်နေရင်းနဲ့ပဲထပ်ပြီးကြောက်သွားတာတော့ကျွန်တော် is ပေါ့နော်နောက်မှာတော့ဒီဘက်ကနေပြီးတော့ပဲ40မှာထပ်ကြောက်သွားတယ်ဘက်က tower တွေမှာပေးရဖို့ chance ကတော့များနေပြီစီးကိုပြေးမေးနေတယ်ဆိုမစီးနေနေရတော့နောက်ကဘက်ကတည်းနဲ့တူပဲဘက်က tower တွေကိုတဲပြီးတော့ try နေရဗျ။ Atlas Esports အကောင်းဆုံး performance တွေကိုပြနေရင်းနဲ့ပဲတက်လာတဲ့ media wave နဲ့တူ NASA ကိုတဲပြီးတော့ try နေပြီနောက်ဆုံးမှာတော့ NASA ကကြိုးဝါရင်းနဲ့ပဲ grand final stage ကို Atlas Esports Titan ဆိုတာနဲ့တက်ရောက်လို့တော့သွားခဲ့ပြီဗျ။ဟာလုံးဝကိုလေဂိမ်းပစ်ကြီးနဲ့ surprise လုပ်လိုက်တာအာဒီဂိမ်းတွေကထောင်နေပြီးတော့မဂိမ်းတိုင်မဲ့တခုမှအဲ့နိုင်ခဲ့တဲ့ Atlas Esports တော်တော်လေးကိုကောင်းမွန်တဲ့ performance အနေနဲ့အတူပဲ grand final အဆင့်ကိုတော့တက်လန်းသွားနိုင်ခဲ့ပြီဗျာကျွန်တော်တို့ YG အနေနဲ့ကလည်းနောက် lower bracket မှာဆင်းဆော့အောင် chance တော့ရှိပါသေးတယ် upper bracket မှာဒီ Atlas နဲ့ပြန်တွေ့ဖို့ chance ဘယ်လိုပြော grand final ပြန်တွေ့မဲ့ chance ကရှိပါသေးတယ်ဒါပေမဲ့အောက်မှာစောင့်နေတဲ့တင်းတွေကလည်း Falcon တို့ Fervent တို့လိုတင်းနေပြီးတော့ဒါကျွန်တော်ကြံနေသေးတာ Rocky Project ကလည်းကြံရှိနေသေးတယ်ဆိုတော့ရန်ကြီးတော့ lower bracket မှာလည်းလွယ်ကူမှာတော့မဟုတ်ရုံတော့ရုံးကန်အောင်ပဲဗောနော် Atlas Esports အခုဆိုရင်တော့ဒါသူတို့တော့ကတော့ first player second player တော့တေချာတော့ဖြစ်သွားပြီအဲ့တော့ grand final မှာစောင့်နေရုံပဲ Fatan တော်တော်လေး strong တယ်ဒီပွဲမှာပြီးတော့ Zika ဖူနဲ့ပေါင်းပြီးသူအားလီမှာဒါချန်ပီယံခေတ်တွေရသွားတယ်အဲ့တော့ပိုတေး out position ခဏဖြစ်နေရပေါ့နော်ဒီပွဲစဉ်တွေမှာတောက်လျှောက်ကြည့်လာရတာသူ out position ဖြစ်နေမှုတွေကနေပဲဒါ Fatan နဲ့ဒီဘက်က Zik farming space တွေရသွားပြီးတော့ Fatan က tower position တွေလုံနေတာတောက်လျှောက်အဲ့တော့ tower ကရတဲ့ goal blade တွေ extra goal တွေကနေနဲ့ပဲသူ့နောက်က1300တိဖြစ်နေတယ်တစ်ဖက်က Captain iPhone တို့40တို့ကြည့်ပါအများဆုံးကြိုကူတော့မနောက်က8000ပဲရှိရပြီးတော့လေအောက်မှာပေါ့နော်2 versus 4ဟိုမှာ catalyst perfect execution နဲ့မေးတာတော့သူတို့နှစ်ယောက်လုံးပြန်ပေးလိုက်ရတယ်ဆိုအနေထားတစ်ခုကတော့တော်တော်လေးကိုအစင်မပြေဖြစ်ခဲ့တယ်ပေါ့နော်ဒီကသူတို့နှစ်ယောက်ပေါင်းတဲ့နောက်ကဒါတိတ်ပြီးတော့ဟိုFatan နဲ့မကွာဘူးဆိုတော့ဘလို့မှမေးလို့မရဘူးဒါမှမဟုတ်ဘူးကလည်းအနမ်းမဖြစ်ပြီးတော့ Israel ရဲ့ကျွန်တော်တို့အခါလေးရတယ်ထင်တလောက်ကြီးရောအလုံးမလို့တော့သူတို့စော့ကျင်တဲ့ draft ကအားလီမာနဲ့သူတို့လိုက်ဖိမယ်ဂျိုကူနဲ့ Captain iPhone နဲ့ Dolphin နဲ့ပေါင်းပြီးလိုက်ဖိမယ်ပြီးတော့ Israel ရဲ့ execution နဲ့ဒါသူlow HP ဖြစ်နေတဲ့လူတွေကိုလိုက်ပြီး control လုပ်မယ်ပေါ့နော်အဲ့လိုမျိုးဆိုပေမဲ့ဒါ Atlas Esports ဘက်ကမြန်မြန်ဆန်ဆန်ပဲဒီအောင်သဘောပေါက်သွားပြီးတော့ Zik နဲ့ Fu ရဲ့စတင်လှုပ်ရှားမှုတွေကနေပဲဒါ game မှာ Fu ဘာထပ်ပြီးတိတ်ပိုက်သွားနေပဲ grand final stage ကိုတော့တက်ရောက်လို့သွားခဲ့ပြီဗျဟုတ်တယ်ဆိုတော့ကျွန်တော် upper bracket final ပွဲစဉ်လေးလည်းပြီးသွားပြီဆိုတော့နောက် rookie ကဲအဲ့တော့ဟုတ်တယ်Rocky Project နဲ့ Kosa Nostra ပွဲမှာတော့ဒါ Kosa ဟုတ်တယ် Kosa Nostra အနေနဲ့ကလည်းစိတ်မကောင်းစွာနဲ့ပဲနောက်ဆက်သွားပြီပေါ့နော်သူတို့ပြန်ပွဲကနေနောက်ဆက်သွားတယ်ပေါ့နော်ဒီကျူရတယ်ဆိုတော့ဒါ Rocky Project ရဲ့နဲ့ပွဲစဉ်တွေကတော့ရှိတော့မှာမဟုတ်ဘူးဗျနောက်ထပ်ပွဲတွေကဘာဖြစ်မလဲဆိုတော့ Falcon နဲ့ Fervent Esports ဖြစ်ပါမယ်အဲ့တော့ကျွန်တော်တို့ Falcon နဲ့ Fervent Esports နဲ့အတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်ဟုတ်ပါတယ်
Prodigies of Immortal C Championship Tournament Playoff Day number 3. This team will be last day in that tournament playoff, Steve. Yeah, today now we are the panel for that. I'm a caster SC14. I'm a caster friend. Yeah, you know, like the next match is Fervent Esports versus Falcon Esports. Myanmar versus Philippine team. I mean, I'm so much interested in for that two team, and then also Falcon Esports is most stronger team in Myanmar, and also I think Fervent Esports is showing something in that tournament, and they are really strong, and also they know other draft how to destroy. I mean, yes, we're gonna see who will go for the next day. I mean, they still lose a bracket, they can lose. If they lose, they will be kicked out from that tournament. Yeah, the one of the team will be eliminated. Foreign esports showed their outplay skin before the yesterday. You know, like, so Falcon esports is stronger team in Myanmar, but we're gonna to see in the drafting. Yeah, the drafting will be stretched soon. Oh, a little bit roster changes from the Falcon esports, and they choose 20 instead of chaos in that time. I mean, a little bit changes from Falcon esports come to a lot of team in that time. Foreign esports, what will be their roster? I didn't see because they show it most been more bad for push them. Yep, 20 is coming in. That is can be a changes or for the draft. You know, 20 and chaos is different playing style in the jungle player. Yes. For the Falcon esports, 20 can play aggressive playing style, and chaos can be a tanky for the team and initiating that jungle. Different between playing style. Yeah. Like look at the Fervent esports they have a signature draft. You know, like Lulu and Vayne. I mean, those drafts are really strong for Fervent esports, and I mean, yesterday they played with Applied Esports and they take down Applied Esports and they kicked out Applied Esports from the tournament, and now they were against with Falcon Esports in that time. I mean, a little bit changes from Falcon Esports. They changed their jungler. As you mentioned, those two jungler have a little bit different playing style. I mean, Falcon Esports will change their playing style in that tournament. It can be, how can I say for that? It can be like predicted. Yep. The foreign esports in the banning slot Z and Lee Sin, that two champion for the good in the ganking and pushing the lane. The side of the Falcon esports, Fiora and Jess. Jess can be a smash in the late game, or you know, like already banned the Z. Set. Oh yep, Set Yeah. can be a tanky and like in the pro lane is too strong in the tournament. That's why he is stayed in the banning list. Yeah, they must be banned for such car. I mean, Azuri can play set and also MP can play set at the same time. They must ban for that cause she and his initiative really strong in the battle. And I mean, look at yesterday. They changed the whole battle situation with that set. So they must ban for that, and also they just got Morgana for decent. Yep. Stay available for the Morgana. They choose is the fight of the foreign esports and trading the they call the G's. G's can be in the tournament is most of the win rate champion for that. You know, like they choose that Galio. Galio can be the coverage for the team and initiate for the champion. That's why they got it, and how to play set up the drafting that is too interesting. Yeah, too much interesting for that. And also look at Falcon Esports. They just got a rival champion at that time. And they got Darius again. I'm a little bit worried about that Galio cause Morgana's MU is really nice, and I mean Revo can initiate with that MU, and also he's a strong initiator. He got strong initiator like Darius, and also they got Thresh at the time. That would be Showtime Thresh. Oh my god, the foreign esports take the center. Will be the setting up center draft which connecting with center and Lulu. Nunu or not that they or not that can be connected with other champion, but however they got that center. That center is really overpowered in that matter. The side of the Falcon esports in this match they will changes in the drafting style. You know, like they take the trash can be initiating and the pulse can be delayed in that battlefield. I mean, Thresh is really strong in stopping engaged champion from the side of Fervent Esports. And also Fervent Esports just got Sana draft, and I think Galio will be partner of that Sana in Dragon Lane. I mean, that Galio will take less hit in
in the match. And also Sana will take Samso and he will shoot every single one from the Falcon Esports in League 8. Yeah, you know, in the next Spanish like Diana and Cassis, Fervent Esports, they know how to play about the Falcon Esports. Yeah. That's why they block the Spanish side Cassis and Diana. Also Diana, yes. Yeah, you know, like in this match, the 20 is coming in. That's why the Cassis is not for the chaos. Yes, or let it be. They choose the Revenge. That can be a quit, and for the Azuri, the Revenge today our Revenge can be in this tournament at most a lot. Wow, that's more a lot. And also Azuri Riven is really style. He just trying to get some lane control. He will face against with Rebo. I mean, a really strong Baron lane now will face again in Baron lane. That is so much interesting. And the Falcon Esports just got Rengar instead of Kazit. I mean, that would be 20 Rengar. Yeah, that will be 20 for the Rengar. The drafting of the Kuro can be changes to be assassinating drafting, you know, like most of the like Falcon draft can be a tanky for the jungle in the initiating, but now the Falcon Esports changes their drafting, as I mentioned about that, and they choose the Edge Gang. You know, in the SE EC Championship, Falcon Esports choose that draft like that. Maybe a little bit changes for that Rengar and Kazis and also Darius. And also Fervent Esports got Akali at the time. That's why be a lot of problem for the Falcon Esports. Kosa show his playing style in last match, and this is one of his signature champion. And also, I mean, that's a really big counter for Revo Darius, and also he can control like Morgana, and also he can control that Ashen. I mean, really big problem for the Falcon Esports, but they must take care of him. Yeah, but all costs, exactly as you mentioned about that, I agree. However, Fervent Esports can be as much damage in the late game. You know, the center can be collecting the soul and 80 damage a lot, and like roaming ganking with the smoke. Yeah. Yes, our guests are waiting to go in game, so we will be back. Yeah, we will be back. All right, here we go, ladies and gentlemen. Welcome back here in Prodigies of Immortal. This is going to be our first lower bracket match here in our playoffs. And of course, my name is Dad. Together with me is Edward. And Edward, this is it. Myanmar versus Philippines. Myanmar versus Philippines. Here we go again. Falcon Esports, they choose action to counter late game center and Galio traps. So we're gonna see about that action. What can he do in late game? And also we can find that Kosa play style. Its assassin play style is really impressive to us. Exactly, we have to look out for these players, Cozy and as well the action pick. And speaking of which, Senna as well in the late game. Here in our events, of course, Edward, Senna is still 100% win rate, most banned champion. It is going to be in the side of Fervent Esports. Still, Senna has huge win rate in this tournament. So gonna see about the Fervent Esports what can they do to Falcon Esports. Here we go, some a little team fight from Fervent Esports, but Falcon Esports get one kill right now.
Yeah, that's great. So far, Falcon Esports now securing the first blood in our game. This is what you want, especially with this team composition right now. Yes, they do have the Akshan, but Akshan being fed in the early stages of the game could provide the space and, of course, the map control needed because you don't want Diandi here on the Senna as well as Quick on the Jace having the proper optimization, especially during the late stages of the game. So that'll be a huge difference. Like jungle type, you see, Falcon Esports they changed their instead of chaos they put Swamdy. Swamdy as a play type is really good for this team fight. So Falcon Esports, they can can to Burrowing with Rengar if Rengar gets 3 of the hand ultimate skill. Yeah, exactly. So this assassin, of course, champion pick coming in from Falcon Esports is very crucial. They want to pick off backlines here, especially Diandi on the Senna. Without Diandi in the picture, they could probably, of course, win major team fights, especially during objective takedowns. And look at the top side here. It is going to be Falcon Esports going to go very aggressive in 3 versus 1 situation. But still, it is going to be a kill here with an Auction Gulatin finishing the play. What a nice death center from Showtime. He just controlled the Azri, escaping from them. At the time, Falcon Esports getting this one play from Berlin Terran. Yeah, exactly. Players out of place here, Edward. It is going to be Falcon Esports dictating the tempo here in the early stages of the game. Fervent Esports, though, should be very, very careful in choosing, of course, where to go around the Wild Rift because Falcon Esports is there for the taking. They want to own the early stages of the game, especially now the objectives in the game will spawn under 25 seconds. Okay, at the 25 seconds, they need to make some strategies to try the team fight with stick word, and also they need to give in some late pressure for the team fight. Yeah, Revo is here. So that was the first rotations we have seen so far coming in from Quick on the Jace jungler here. They want to control first this referral. I think they want as well to compensate the losses in the early stage of the game, but look at the Dawning Shadow here, and Revo will fall down. And that is also a hero's entrance coming in from the side of Impale there. Oh my goodness, and I think they will secure the first start here this game. Yeah, for my ganking from Fervent Esports, they want to take down the Terran, and also Quick can easily get this recurrent because of the team fight. So Falcon Esports they need to trade the Terran, and also that object recurrent. Exactly. So we have seen, of course, the rotations coming in from Falcon Esports in the early stage of the game. How quick Fervent Esports going to compensate the losses, and here comes the team fight once again on the top side. River alone live. That is going to be Daniel backing away. Oh, look at this! To the skies for Quick has it the kill, but the dark binding here by the Sam on point, and that is going to be Showtime as well. The Fresh having the double kill. Yeah, that rotation from Falcon Esports is really. They really play wisely to their center late game traps, so they pick Ashen to counter, and also they all giving lane pressure and ganking as much as they can in early game because center late game trap is so strong in this matter. Yeah, they are respecting that scaling potential for sure against Fervent Esports. Man, if that's team fight on the top river, I think Fervent Esports just stayed too long in that situation. They want to take that referral. Successfully, they have. But then again, that was a great contest coming in from Falcon Esports. Look at this one. Falcon Esports non-stop aggressive rotations in the Wild Rift. They need to play aggressive because of the Senna draft. So Falcon Esports, they mostly played that draft in local tournament. So they all already know about that strategies. They already think about this team fight, future team fight to avoid and counter the Fervent Esports. So Samty, he need to gain a lot to try the team fight. Revo lane was destroyed by Fervent Esports, so Revo can try the team fight easily. Wow. Spider senses coming in from Azure here, almost again. Rotations coming in from Falcon Esports. But when it comes to a team fight, right, so crowd controls are there for the side of Falcon Esports. You have the Dark Barting coming in from Desem. Desem, we have seen his skill shots on point on that Dark Binding as well. You have Showtime as well on the forward. So many bruisers here. Revo as well for the side of Falcon Esports. Azuri, that's by the sense.
save his life, and Azuri he need to run away. Now Falcon Esports want to take down this Terran. Yes, it is. They can take down the Terran, but the battle will still continue. Yeah, they will go to for defense. Still 1 HP on the turrets. They still manage to defend the top side, but this is gonna be a counter attack with the side of Fervent Esports. Showtime, the box has been used. Azure is here to forward as well. Out of position, Showtime will fall. Next target, it is gonna be Revo. Revo as well, low on life, still managed to have the Pyro shield with the black shield coming in from December. It's not enough here, and now there's gonna be a party in the top side. 2 players are down for the side of Falcon Esports, plus the Rip Herald has been summoned here. It is going to be another siege win for the side of Fervent Esports. Now, like Fervent Esports, they know the strategies from Falcon Esports, so they change their plans. Like they don't plan for late games, they just try the team fight in mid games. So Falcon Esports, they need to think about another strategies to take down this flow. Showtime, SNS, Flake can delay the Fervent Esports, but they really need to know the Falcon Esports. Fervent Esports has Galio and Azuri. Azuri? Sorry, Azuri. Yeah, Riven. Azure as well. Yeah, exactly. And we have seen Azure, of course, initiating the team fight with the broken wings. And the follow-up here with the Hero's entrance as well. And look at the flanking maneuver coming in from Fervent Esports. Now they're preparing for another DR objective here. Transitioning first here on the turret takedown in the mid. Here comes Revo being caught here. Oh, the damage! Oh my goodness, that was quick kill for the side Fervent. So they can take that another objective at the dragon, so they can take down the dragon. But Azuri just jammed the broken way and stand 2 men. Showtime was down, and 1 kill by that Fervent Esports. That decent also she assisting the skill just shut down to Falcon Esports. Now Mitty's still alive. Wow, Edward, what was that? I really thought that DR will be in the favor for Falcon Esports. Fervent Esports secures this mid turret, secures pick of play, and plus that Infernal Dragon, and here comes Revo trying to go for a re-engage here. I think this is going to be a bad decision because they are outnumbered in the situation. Fervent Esports managed to go back away still, despite that out of positioning we have seen so far in this mid. Yeah, Fervent Esports has damage dealer like Raven and Akali in team fight, so Raven can go the backline and assassinate to D-Sim. D-Sim need to run away, but Thresh still try the team fight. Thresh is frontline fighter, so he can even babysit to D-Sim. Now should I just take 1 hit to the Terran? Yeah, that was a 1 HP turret there. But this is very crucial, Edward. You need Showtime. Of course, we've seen him initiating the team fight. Of course, follow up here the backlines as well for Decem and Vivo. But Swan D here. We need. He is the key. He is the key here for his Rengar. He needs to pick off those backlines here. But so much protection we're seeing so far for the side of Fervent Esports. It's not very easy to go into the backlines because Impale is here on the Galio. The taunt or the hero's entrance is there for that protection as well. Yeah, I agree with that. Impale, he used his ultimate and his skills wisely because that Swan T can initiate from the backline. So Falcon Esports, they need to think about that future team fight. Fervent Esports, they already planned that Falcon Esports will count out the center traps. So they try the team fight by aggressive playing. So 2 aggressive play team fight is still continue within 10 minutes right now. Yeah, exactly, Edward. But of course, as the time goes by, we have to look out still on that Senna. Man, this Senna has infinite scaling. Stacks, when the game goes by, it's just increasing and increasing. It's gotta be difficult here for Falcon Esports to shut down this champion. And here in Prodigies of Immortal, still 100% win rate for Senna. And let us see. Let us see that Falcon Esports, can they break the win streak from Fervent Esports? Yeah. The Senna trap. That down was Senna, Midi was oh my god. And they are diving under the box has been used, but still they managed to push through. That is going to be a comeuppance out of our clients. The flash has been used, and Milk Tea will be taken down by Azure. Azure here on the river, and out of nowhere, going to go for a flanking position. December will be the next one to fall down. A double here for Jace. Too much damage from Fervent Esports. What a
huge damage and great team fight from Fervent Esports. They can even counter the team fight. Revo was crushed by Fervent Esports. Team was shut down. Team Blue Team. Faculty was taken down by Fervent Esports in mid-game. Man, you mentioned Edward, the damage is real coming in from Fervent Esports. Quick is very much online, the Andy is very much online, Azure is very much online. Falcon Esports here, despite being aggressive in the early stages of the game, they cannot secure those started objectives by compensation of Fervent Esports. They still managed to go at it against Falcon Esports. Look at the discipline, the rotations, and the composure for Fervent Esports here in this game. Yeah, if Azuri finish his item Solar Recharge Blade, there will be a huge damage from that single champion. So Fervent Esports, they take this advantage to try to team fight. Azuri and Koshi get the backline from the front line, Dandy and Impel. That Galio Turan, it's the main spell in this team fight to win every single team fight from Falcon Esports. And oh man, this is gonna be difficult indeed for the side of Falcon Esports. Mountain Dragon already been secured for the side of Fervent. You have additional shields buff. You have as well additional damage coming in from Infernal buff. And this is going to be a crucial moment here for the side of Falcon Esports. We have seen now their aggressiveness has been cut off. Now they are respecting Fervent Esports' power in this moment in time. A single mistake in a big team fight, especially in the BR we are about to see later on, will be the catalyst to win this game. In the previous team fight, Azuri always taking a stand to DCM, so DCM even can use his Tormented Shadow and Binding to the enemy team frontliner. So that will be a huge mistake and huge advantage from Fervent Esports, huge mistake from Falcon Esports, so they need to be careful about that team fight. Ooh, wow. Revo, again, it is going to be Falcon Esports. They need to capitalize, of course, the Sam, of course, Showtime as well, crowd controls in the forward, but man, the damage is just insane coming in from Fervent. It's not going to be easy, but it is still feasible here for Falcon Esports to turn the battle around. Proper execution is the key here, but let us see here the BR takedown. Now the Fervent Esports, Azuri is the main key point to dive the metal. Yeah. Because if Azuri dive in the team fight, Koshi will still follow him, so they can knock out Falcon Esports. Look at the Swamp D item. He's now finished that Solar Recharge Blade, so Swamp D can give a lot of damage from the back line. But still, Swamp D can even dive from the back line. That Impale, Galio is still watching him for the long time. Oh my god. Exactly, Edward. This is what you want for a support, man. That defense is insane. He is just waiting for the right moment for Swandi to jump in. Then here comes the taunt. Here comes the heroic entrance. And now their combo is being cut off. But then again, here in this moment in time, Fervent Esports are not, of course, rushing into this BR takedown. They're still somehow respecting as well Falcon Esports power spike in this game. You know, Akshan with the proper optimization, you have the Wits End already, BRK as well as Black Cleaver. I think this is already having a great additional AD damage, plus the Solar Recharge Blade, as you have mentioned a while ago for Swan D. Proper execution is still the key in this game. Now Impale, like he's really touched it this saturation. He already finished that Force of Nature and Damage Blade, so he can type whatever he wants. He does a kill to other team damage from Falcon Esports, so that Impale can even babysit, can drive the battle. Galio picking is so much good potential from Fervent Esports. So Fervent Esports, they want to take down one champion, and also they can get this Baron buff. This is it, Edward. Now Fervent Esports going to go for this BR takedown. And Falcon Esports is there. Oh, showtime! Oh, almost! My heart popped there for a second. And that is going to flash in, but this is going to be now Protobell in. The box has been used, but no damage again. Look at the Dawning Shadow. Hurts so much. And a cleanup party for Fervent Esports. The rest of Falcon Esports here going to run away. Picking off the champions here one by one. Sam will be the second one to fall down. That is going to be Stasis trying to delay the inevitable, and he will fall as well. Milk Tea will be the single survivor in that contest. Yeah, Shodan was down in the first team fight because he wanted to do some vision work to get
what will they do? What are they doing at the Baron Nation game? So they go and check flash away used by Showtime. He also got the broken belt and initiate the team fight. But as I mentioned in early game, Azuri and Koshi always get the backline to team Falcon Esports. Falcon Esports, what can they do with Azuri and Koshi? They are aggressive playing style. Let's take it down to Falcon Esports. Man, exactly. Azure, he's soloing, just pushing away the formation here for Falcon Esports. He alone can do enough, of course, his role that the side of Falcon Esports cannot go into the backline. So that is insane. They cannot even pick him off despite outnumbered in that situation. Now Fervent Esports securing the last DR objective here. I think this is going to be a bait here, Edward. Yeah, that will be a bit team fight like dual tie situation in for game 1. Falcon Esports, they now take it to bottom jungle. Like they always get the vision for back bottom jungle, but not in mid lane. Foreign Esports try the team fight from the mid lane, and their team chemistry isn't okay right now. Falcon Esports, they need to do something about it. Yeah, they need to do something really about this one, especially this is now going to be the end game. And look at this one, that is going to be a split push here on the side lanes coming from Azure. This is a great opportunity here. They have the numbers advantage for the side of Falcon Esports. They do have the information as well that Azure is in the back lines, but they are not forcing anything here. They are still scared here to go for a brawl, and I think Fervent Esports has the split push here, and that is going to bait we are seeing here, Edward. Yeah, Azuri is still giving them lane pressure. Bye bye. We're telling you end Chen. What? Still managed to survive there. What? Just play with the team lane face pressure. So Falcon Esports go to Japan. Fervent Esports, they want to dive. They want to get the objective. Now they can get the objective. What a change! Yeah. Let's see if they'll be able to get it. That is going to be a box again. The contest going to be some Fervent. Now it is going to be Swampy securing that Elder Ocean Dragon. However, Fervent Esports outnumbered, going to go for the chase against Revo. Revo low on life, and he will fall indeed. That is going to be a Rampage kill for the side of Koshi. Yeah, Revo just paid for the team fight. Like, so at the time, Fervent Esports can even push to end from the barrel lane. That they just want to get that second Terran. Right now, Ritil just used a bullet to the Azuri, but Azuri doesn't care about the damage. Yeah, he's just very tanky, man. That teleport we've seen a while ago, that was a cheeky play, man. I didn't know he survived despite that focus fire damage against him. But anyway, yeah, you've mentioned, Edward, I really thought that was already at the end game after that BR takedown for Fervent Esports. They transitioned for the DR instead, and now Falcon Esports managed to grab that objective against them. I think somehow Fervent Esports movement there is giving so much confidence in this game. I think this is very, very dangerous here because you can still have a comeback potential for Falcon Esports. Now the Mega Terran was taken. Inhibitor Terran was taken down by Fervent Esports, so Fervent Esports can get a chance by giving lane pressure and also that Baron Nation buff. So Falcon Esports, this is the time they need to do YOLO move in this game. Fervent Esports, they know when to end this game by ganking them, but Vision Works are showing that they are ganking. So Falcon Esports, bye bye, we got a grand. Man, they are very careful now in this game, but look at this one, Showtime again, providing the vision there in the BR. I think there's gonna be again a contest. Oh, isolation play, just like that. Swan D. Oh my goodness, no jungler right now for the side of Falcon Esports. Great opportunity for Fervent to take this BR takedown. Here we go, they got the burn shot up, so that means they can push the lane and try another team fight. Swampy respawn is 35 seconds, and within 35 seconds they can do anything, like taking second Terran and also taking second Terran from bottom lane, but they can end by taking Baron and mid. So that at the time for Esports, they do dive with Mona spell flash to win the team fight.
Yeah, I think this is going to be the end game, Edward. Now, Fervent Esports with this Baron buff are in for this game. Showed up here with a flame. The box has been used, and look at the Operator too as well. But will it be enough? Vasily is going to be tanky. Fervent Esports securing the skill after kill and an inhibitor turret on the mid as well. No persons here, no champion rather, has been taken down. It is going to be Fervent though, securing inhibitor turret in the mid. But look at their lives here, very very low, and you can tell that Falcon Esports has the damage already as well. Yeah, that means Falcon Esports just won by by defending their lane, and also that. Did you see the infill that control backline with Duran? At the time, Falcon Esports used the enchant like 2 champions, so there is no damage from common damage from Falcon Esports. So Fervent Esports, they can take that Terran, but Falcon Esports, they need to change the strategies by playing aggressive team fight. Fervent Esports, now they are taking the advantage by winning the team fight, and look at the goal lead in 81.2k. Are you kidding me? 22 minutes. Oh my god. Also Riven 90k goal lead in for the single individual champion. And also there is GA, so Azuri can even dive in battle without difficulties right now. Exactly. Not, of course, worrying about his health because of the GA. And I believe this is going to be a pressure in all lanes right now. Upper hand here against Koji. Going to go for the Shroud Dodge. Shadow, the damage is there for all the backlines as well. I think little by little here, Fervent Esports going to secure, of course, inhibitor turret, and no more inhibitor turret here for the side of Falcon Esports. The end game is here. Concentrate on this Nexus takedown, and they will own the game 1. Oh my god, game 1 for Fervent Esports with Senna Galileo. So Senna cast is real, 100% win still continue this tournament. Wow, that impressive. That's so impressive to me. What a fantastic team I play from Fervent Esports. So game 1, Falcon Esports was knocked out by them, so they changed the strategies. You see, like Falcon Esports, they banned that Kosa assessing like performance like showing with good performance champion. They banned, but Fervent Esports is Fervent Esports. That Senna Lake Drum was so OP right now. Yeah, when you're up against a PH team, Edward, you must ban that Senna. That Senna is very much OP. It's still 100% win rate here. And I do believe in the second game, of course, I think Falcon Esports should note that one, that Senna shouldn't be in the Wild Rift. And as you can see right now, great protection as well we have seen so far for the Galio. And it's not going to be easy for Swan D there on the Vanguard to go into the backlines. I can see the point there of using an assassin jungler for the side here of Falcon Esports. It's his job to pick up the Senna into the backlines, and we have seen them very aggressive as well in the early stages of the game. But look at how Fervent Esports came back with a vengeance, with comeback in this mid to the late stages of the game. Because of the team fight, Galio built some AP damage to be giving some supporting team damage item like AP damage to team fight, and Kosi Impel this is during their own duty in the team fight. Azuri, that damage was taken by Azuri is 23 kill. So Azuri, he is the main key point champion in the team fight. Yeah. And yeah, look at this one. The chart says it all. Early stages of the game, 5-minute mark, until the 5-minute mark, it was Falcon Esports. But unfortunately, man, Fervent Esports just ready for this game. They know the victory conditions, that they are very strong in the late stages of the game. And they have compensated here for early turret takedowns against the side of Falcon Esports. But the Sam's damage there of 27k, that was insane as well on that Morgana. And I think this is also to be noted for by the side of Fervent Esports. So we will see about the Falcon Esports. Well, will they do in game 2? We'll see about it.
that's a lot of problem for the Atlas Esports. They dive with 3v2 situation, but they down in 2. Yeah, now they just wanted to go for that, and that's what be a scam. I mean, Rehara is still okay, and now it's will be spike for that, and they will be back. I think she is really a little bit out of position for that. It's really low. It's a champion fee called the Atlas Esports. They are just diving, and that's why another champion key for the Atlas Esports. They are look at this time. They are ready for that, and I mean, I don't want to be initiate for that. Oh, okay, that's too much. That's really nice. And champ coming, but Micro is coming, ultimate is coming now, and every single anime from the Atlas Esports is just done, and yes, they are not really good for the time. Ravan just got free hit at the time. Look at backline, we just control the dreamer, but that one was easy for that, and look at Faye, he just got free hit, and time for Iron time. By the Faye, that's will be another champion key for the Faye. That's a really nice. He just got direct key at that time, and 3 man down for Atlas Esports for the full man. Trying to get the drag on the teleport and just from Ultimate Esports. Oh, nice fight for 81. It is just called the Dragon. It's really nice. Ultimate to the lazy. That's one of easy. He just control it to the back line. Nice. He just got one champion. Look at Faye. He just got another champion. He's trying to get free kill from time. Ultimate Esports. They just properly, but that one of easy. For Io, he's really so much low AP, and that is the trap again for that Kai show. First team white. At that time, Atlas Esports, they just got first team is, and then they just die for that. It's really low now. Okay, low now, and dash by come. Okay, optimize the lazy, and lazy really know at that time. They just dive into the tower, and that's really nice. Kaishu, his the objective is his now, and he just taking damage from the tower, and that's really nice. A river really know that time. We just control to the river. Broken win. Oh, broken win really nice, and that's why we double K for the that way. That way it really start at that time, and no one can stalk him, no one can control him. And that's a lot of problem for the Atlas Esports. They dive with 3v2 situation, but they down in 2. Yeah, now they just wanted to go for that, and that's what be a scam. I mean, Rehara is still okay, and now it's will be spike for that, and they will be back. I think she is really a little bit out of position for that. It's really low. It's a champion fee called the Atlas Esports. They are just diving, and that's why another champion key for the Atlas Esports. They are look at this time. They are ready for that, and I mean, I don't want to be initiate for that. Oh, okay, that's too much. That's really nice. And champ coming, but Micro is coming, ultimate is coming now, and every single anime from the Atlas Esports is just done, and yes, they are not really good for the time. Ravan just got free hit at the time. Look at backline, we just control the dreamer, but that one was easy for that, and look at Faye, he just got free hit, and time for Iron time. By the Faye, that's will be another champion key for the Faye. That's a really nice. He just got direct key at that time, and 3 man down for Atlas Esports for the full man. Trying to get the drag on the teleport and just from Ultimate Esports. Oh, nice fight for 81. It is just called the Dragon. It's really nice. Ultimate to the lazy. That's one of easy. We just control it to the back line. Nice. He just got one champion. Look at Faye. He just got another champion. He's trying to get free kill from time. Ultimate Esports. They just properly, but that one of easy. For Io, he's really so much low AP, and that is the trap again for that Kai show. First team white. At that time, Atlas Esports, they just got first team is, and then they just die for that. It's really low now. Okay, low now, and dash by come. Okay, optimize the lazy, and lazy really know at that time. They just dive into the tower, and that's really nice. Kaishu, his the objective is his now, and he just taking damage from the tower, and that's really nice. A river really know that time. We just control to the river. Broken win. Oh, broken win really nice, and that's why we double K for the that way. That way it really start at that time, and no one can stalk him, no one can control him. Game number 2, the side of the Fervent Esports versus Falcon Esports. Yeah, Fervent Esports just got a point to win and to coordinate Steve, and now Falcon Esports, they can lose no more. If they lost at the time, they will be eliminated from the tournament. It's really important for Falcon Esports. Game number 2 will be the consider to the Falcon Esports. They will lose and they were eliminated to the tournament. So that game number 2 is more interesting than game in this tournament. You know, like the Fervent Esports playing style is very aggressive time, as we seem that. Yeah, all of Philippines playing aggressive style in the tournament, and I mean, they don't want to snowball in the game. They just want to fight. They just want to fight. They just want to fight. Every time they do fight for every single objective, and a little bit problem for the Falcon Esports if
giving sun up to the Fervent Esports. I mean, that's a 100% win rate in the tournament. Yeah, in this tournament, one of the team got the send out. That will be lose that other opponent. Yeah. By the way, like the Falcon Esports playing style is they take the objective and they put in the wave and they will be face the battlefield. At that moment, the foreign Esports played a lot in the aggressive style in the lane pushing, and that's why the Falcon Esports in this tournament and in this match game when there will be a little bit problem in this battlefield. As you mentioned, like the Fervent Esports is playing so much aggressive, but at the same time, they are controlling the lane, or they are also controlling the lane. That's a little bit problem for the Falcon Esports, and also, I mean, they changed Chaos and SwamD at the time. I mean, they have changed the whole playing style for that, and a little bit missing chemistry between Falcon Esports, Rooster. As you know about that, SwamD is will be joining up to the Falcon team during a few times. That's when that will be a little bit misunderstanding between the other teammate and like communication unstable for that. However, there will be changes in the jungle. Yeah. But now the foreign esports banned the center and that they don't give that Z for the multi in the Myanmar team Falcon esports. That's it. That Z made is really like awesome. I think they got the level 5 and ganking. They got the 1k surely. For sure, he can get 1k with his Darkman, and also he can control for the backline. And he didn't even need to come to the battle side. He just can control some teammate from the enemy side, and also he can get damage with his Living Shadow and Darkman. And that's why they banned Zack. And also, that's the signature champion of mid-T. Side of the Falcon Esports, as you mentioned about that Mitty is really too strong in that, they got that set. Like in the banning list, the Fiora and Jace, like in this tournament mostly banned. I think the Jace, like in the Jace can be in the mid lane, and Baron and can be an ADC, all of the tie can be played for the champion, right? Like that range picking or hitting the damage, and the short blade weight is most damage as match. That's why they still in the banning slot. I mean, look at Druff. They didn't even suck at the time. I mean, we just banned Saf in Group Stage, but Saf can join our parties for freely, and Azuri, where we Saf or not in pay can play Saf. I mean, Saf can play Baron, and also he can play supported, but they choose Kame for first pick. Yeah, stay available, Mugarna, and also set Falcon can be choose for that. However, currently the picking the foreign esports that can be focus on the pusher to the wave. Kame can be a lane control and more better than other champion for that can be joined immediately to the battlefield. That's why they choose that the Kame. Yeah, they choose Kame cause Revo signature also Kame, and they didn't want to give the Kame to Revo. And also look at Falcon Esports, they just got set. That champion really strong, and his bloody can change the whole battle situation. I mean, they can change the whole battle situation. They can find some counter point in battle with the sub. I mean, that's a complete Baron or also complete support. Yeah, we also predicted about the stay available for the Morgana and Set. Falcon Esports now currently they choose that two champion Morgana and Set. There is too many CC in that battlefield. Morgana got binding and like that can be an aiming for that in the backline with the ultimate. Yeah, I wanna recommend Olaf for Fervent Esports, but they choose immediately that Lee Sin. A little bit too much cushy, and he can initiate a battle with his ability like Sonic Wick, and also he can get a lot of damage in the early game, but that binding can give some trouble for that Lee Sin. I mean, I want to recommend Olaf, but they choose Trash and Lee Sin. Yeah, now the quit I watch in the group stage and other match quit jungle from the foreign esports playing style is he focus on the wave and facing in the battlefield or 1v1 situation like that. Yeah, he got to the Lee Sin, and that will be a second chart, and like that can be awesome, and they got the Trash initiating for that. Yeah, Falcon Esports just got jacked at the time. They are really greedily they have no damage in early, and
I think they will go here for the late game because they had Morgana, they also had Set, and they also had Jack. I mean, this is so much enough for the late game damage. Yep. So that's why Fervent Esports looking forward to the Alligate, Lee Sin, and Trash and Comet in the Roman game, the Alligate, the Side Lane, Urban and Julie. Falcon Esports going forward to the Legate, choose to the Jazz. But however, Jazz and Set and like need to be fan base speed. Yes. That two champions need to be provided for the team. They choosing that tree for the champion is need more itemization or it can be output damage. Yeah, a little bit risky pick from the Falcon Esports, and now Fervent Esports is just banning Mythic champion Diana, and also we know that Mythic Diana is really strong, and I mean he can control for the backline, and he's more for a really so much knife in last match, and that's why they banned that Diana to give a respect for the Mythic. Yeah. I already know about that. The Fervent Esports look like a band for that Mythic champion and also decent champion like that. That's it. And also Diana, banned Falcon Esports, banned about the Akali and Oriana. Currently in big league, I know about that why they banned that Akali. They Falcon Esports setting up their draft team can be a tanky for that. Akali is one of the best counter that tanky draft team. Yeah, that's Akali. And then Kosa, signature champion, that Akali is... I mean, Kosa is just showing his position at the battle, and his assassin type playing style is really nice. So they must ban for that champion. Also, look at Falcon Esports. They just got in their signature champion, and that's a revolt Darius. I mean, he can initiate the battle, but he must stay safe at the early game, cause we will always play aggressively so much, and he's sometimes he's out of position, and they can't do like that to against Fervent Esports. Yeah, as we mentioned about the Falcon Esports setting at with the tanky drafting style and Darius have high HP in the battlefield, Fervent Esports pick Renaton and Crocodile. However, they can bind for that penetration AD or like a Wise Dead and other say decoration that can be counter for that Falcon Esports. Yep. Yeah, too much different playing time between Fervent Esports and Falcon Esports. Falcon Esports they choose for the late game, and also look for Fervent Esports they choose for the early game and make it diamond. Yeah, I mean, that Corgi can get a lot of damage with his gambling gun at the early game. He can advance for surely that Lucian in early game. I mean, his missile and gambling gun are really hard, and also that Crocodile, that Renaton can type for the backline, and he can control that Morgana, but he must take care of his binary. Yeah, but I agree. The Falcon Esports have many AD damage and also AP damage as match as well. But however, they need the speed in the early game. They can, however, in that early game, they can move in the battlefield. No damage enough for that. In the late game, yeah, they have a damage output many. Yeah. But however, they have many advantages and disadvantages. In the early game, they don't have a damage and that, but however, there can be a damage output in the late game. That's one of the point is they need the speed for the itemization. Yeah, I mean, Fervent Esports is playing so much aggressively at the time, and they just call aggressive draft, and yes, where we come back with our caster Edward and Deadeye. Yeah. And here we go. Of course, thank you, Van and SG. And this is it, Edward. The second game here in our lower bracket. Fervent Esports now grabbed the first game. Will this be a last game in our series, or Falcon Esports will have their revenge match? And as last but not least, Revo. He got the damage from Fervent Esports early aggressive team fight. Like they want to get the red buff, they want to invade, so Fervent Esports they are doing it right now. Go.
Oh, I think the side of Falcon Esports know about this one. It is going to be a 3 versus 2 situation, though. The flash has been used for quick, but Showtime here, low in life. That is still going to be a first blood for the side of Fervent Esports. Now, Revo trying to go for the revenge kill. Kosa is here, Flash is in. That is going to be a stun with a slice and dice, and now Milk Tea trying to back away. And this is just a brawl here in the early stage of the game. Now, re-engage still. Revo trying to go forward. Milk Tea with the back lines as well, and that is going to be a kill with the on the Torment, and that is just a heavy action here, Edward, in the early game. Where am I seeing this? They now joining the team fight within it 1 minute. Like you see, like the team fight 2 versus 2 right now. The champion game from the Fervent Esports and Fervent Esports. So like they now Fervent Esports they changed their team fight play style. Now Fervent Esports in early games in previous matches, Fervent Esports they play as slow rolling type, taking the objectives and pushing the lane. So now they change their draft into the aggressive move. Fervent Esports, last but not least, they also pick the aggressive move to counter Fervent Esports. Yeah, exactly. Plus the listen. The listen will dictate the early stage of the game. You have the Thresh as well. And as you can see, Fervent Esports, same strategy for Falcon in the game 1 as you have mentioned, Edward, that this is going to be somehow a switch in their victory conditions. Fervent Esports with aggressive team composition will be now the aggressive team in this game. That said, support is a really good team fight champion to try the China game. As you see, that showstopper from by set ultimate can knock down and control 1 or 3 champions, and also with his skill ability tree, face breaker can even get so many emotional damage to Fervent Esports. They can stand and control 3 champions at the time. Fervent Esports can try to save whatever they went with counter attack and apprehend from Revonis 1D. Yeah, exactly, man. The set has been given away by Fervent Esports, plus the Morgana as well of Milk Tea here. We have seen the Sam on the Morgana, but still, it is going to be a very valuable champion pick for the side of Falcon Esports. They did manage to have a great performance there in the game 1, but look at this one again. This is going to be a dive. Resonating Strike with a follow-up here with the Hextech ultimate as well, but Revo, will he be able to escape and still manage to take down there quick in the process? He's still alive! That Terran saved his life for God's sake. Yeah, Fervent Esports, that Camille can play aggressive. So the time that Queen can even dive to get the champion kill, but Terran is from Revo side, just kill the Queen. Man, oh man, Fervent Esports should be very careful here in their pick-offs, because you don't want, of course, Falcon Esports to be having the skills instead in the early stage of the game. Remember, this is a very early game aggressive team composition. It's going to be difficult for them to snowball if they'll be shut down here by Falcon Esports in the early minutes of our game. This is a late game as well composition here for the Jax pick on the side of Falcon Esports. You have as well a Lucian pick here, but that's somehow a kill here for the side of Fervent. That Ignite kill, Impale Ignite kill Showtime, so Showtime, he'll need to go to the basement recall. So at the time, they're now trading with some objective. Like they Falcon Esports, they don't want to try the team fight right now. They just trade the objective and take it to the side lane as their Falcon Esports playing side. Yeah, this is a great early game right now for the side of Falcon Esports. If this continues, it's going to be difficult, as I've said a while ago, that Fervent Esports, it's difficult for them to snowball in this game. But look at this one. It is going to be probably a contest coming in from Falcon Esports and that Rift Herald here. I think they will go for it. That is going to be that sentence. And now Milk Tea is going to go flash out. And this is going to be Hextech ultimate in the middle lane. Swan D out of position. That is going to be a kill. The showstopper is up. And however, Showtime is there with a haymaker, but still being bursted down. Wow, Fervent Esports managed to turn this game around. And they will take this Rift Herald here. And look at Azure providing the space. Flashes in a 1v1 against Revo. Revo with a decimate. Will it be enough? Nostra Gulatin. Oh, the counter attack. Azure will take down by the bleed effects of the side of Revo. What a nice team fight from Fervent Esports. That cocky process Valkyrie just saved Falcon Esports from diving into battle. That Terran
pick. So at the time, Showtime was in between 4 members. He can even ran away. So he was sacrificed for the team fight. And also Falcon Esports, they do think about the Corgi puzzle for the race. And then the Corgi was picked by Fervent Esports to save play and control the other, initiating the team fight. Yeah, and of course, Impale's box is very useful as well when it comes to a team fight there. So far, Fervent Esports has the breathing space. Somehow they managed to take that referral, managed to win that team fight as well, and this is going to be a chance for them to recover their losses here in the early stage of game. Remember, you cannot have those proper itemizations in check for Swan D's Jax here. It's very difficult to handle, especially with that scaling potential that this champion has, and you have also Decem here on that Lucian. Man, this initiation coming in from Showtime and the Showstopper, so many follow-ups is there on the side of Falcon Esports. The calling is there. You have Milk Teas as well. What's going to go on the skill sets on that Morgana as well. And there is so much crowd control arsenal coming in from Falcon Esports. At the time, Revo was headshot by Azuri. Just hit that quick, just use spike and tail the Revo. But Sonic will miss. Nothing from Revo. Oh my god, Quake, you make a mistake by gagging the side lane. Time and time again, that is 2 times in a row, Edward. Same thing happened. Revo still managed to turn around the pick-up play, but then again, the first turret there is the objective of Fervent Esports. They have secured the top turret, but man, oh man, Revo on that Darius still managed to go through. Yeah, Revo is so laggy in game 2. Forward Esports, they get too tight to barrel lane, but Revo just didn't kill by them. But the Terran, first time the Terran killed the Gladys, and second time the Sony with Misspell killed the Quick. So Quick needs to be killed with his that champion. Oh exactly, my God. Man. Those pick-off plays is very greedy or very risky, rather, coming in from the side of Quick. But then again, you cannot blame Fervent Esports in doing such plays because, you know, as I mentioned a while ago, this is a very aggressive team comp. They need to dictate the early stage of the game through those aggressive rotations. However, the trade is there. But look at this one. Oh, Impale was used as the box there, and that is also Summoner spell being used by Milk Tea. The flash is gone, and here comes the initiation coming from the Zorvas again. Hextech Ultimatum follow up here by Deanna or the backlines with those rockets, but not enough damage still mitigated there by Falcon Esports. Because you see Falcon Esports, you can see that one word in Falcon Esports jungle, Showtime DC just come up the mid lane. So Falcon Esports, they trade that team fight with the ultimate skill. So Fervent Esports, they do not dare to try the battle because of that one word from that jungle. Yeah, I'm surprised here, Edward, that the side of Falcon Esports did not aggro this Ocean Dragon. They know that the ultimates, the box has been used, the Hextech Ultimatum has been used. This is also a great opportunity for the side of Falcon Esports to take that objective. But then again, look at this one, Fervent Esports going to go for the kill. The flash has been used. 1D still managed to survive there. And they will ping here for this objective. Will they be able to secure this one? Fervent Esports now going to aggro, of course, this Dragon. Outnumbered Falcon Esports. Will they be able to go for the contest? Here comes Showtime. That is going to be, of course, Facebreaker. Trying to go for the Haymaker with no follow-up there. And here comes a Showstopper. But this is going to be Fervent Esports. Still managed to take that objective and managed to take kills as well. Fervent Esports just going to go for this kill. Oh! Maybe in build connection was ran out, so he just stand in, some the funky with his stuff. Yeah, in build is dead. So Falcon Esports, they now targeted to another objective. That objective is really important to Falcon Esports right now. Falcon Esports now wants to get lower than Falcon Esports, so Quick need to dive and use Dragon Rage, but ultimate skills are on cooldown. And it is still going to be Quick. Just taking the referral here. That's going to be stun. Azure trying to go forward as well. Showtime flashes back out. Revo joining the fray. That is going to be a decimate, but look at the space. Now she can go in 1. And that's going to be 2. And there's going to be a chase against Kosi as well. Kosi trying to run away. Descends on the back lines. And you must not underestimate Revo here on the Darius.
Now the game to draft from Falcon Esports is round gotten we thought. Fervent Esports, they need to change the strategies. They just picked to counter the initiating team fight, like aggressive team fight from Falcon Esports. They want to counter with Lee Sin and Thresh, but still that Lee Sin isn't work in the team fight. So they now thinking about another future team fight. But Fervent Esports still with the Dragon pick team fight. So Yeah. maybe Fervent Esports can take advantage by taking down in the river or in Falcon Esports jungle, please. Yeah, exactly. So far they're still waiting for that opportunity to use that Rift Herald here. But man, this Darius pick for the side of Falcon Esports, Edward, I think this is really a great pick because most of the champion picks here for the side of Fervent Esports love to go into a close quarters combat, which of course Revo on the Darius really loves, it really shines on that situation. You have a Camille who goes for that melee attack. You have Impale as well. You have here Cozy as well as Quick. These champions are going in for a close quarters combat. And Revo here is just really loving that situation. You need to note that if you pick Darius and Sam in the same team, you need to play aggressive as much as you can to knock down the other team. So Fervent Esports, they just pick Thresh to counter this, but Thresh, the boss, he can use his ultimate wisely in the team fight, so they just avoiding that ultimate skill by Falcon Esports. Now, you can look at the mid-tier item. Now he just finished that Crystal Scepter, so the team fight, that mid-tier damage can poke to Fervent Esports, like initiating type in the team fight. It can slow. So Fervent Esports, they can use their dash spell to get to go near Falcon Esports. And I think this is going to be so far an interesting match indeed. Quick right now, trying to be very aggressive here. The bot, oh, the showstopper here. That is a great pick of play coming in from the side of Showtime. And that is going to be a root as well. And the kill coming in from Showtime there. However, that is going to be a trade once more. The turret for his life. Terran and champion kill. Yeah, Fervent Esports trade the Terran and still Azuri still continue by pushing the lane. The Reaper wants to use every can. Brutal Bell just in time. Azuri use his flash to run away from Reaper. He don't want to go to Reaper. Yeah, that upper hand almost barely, but man, quick hands as well for the side of Azure there to use that summoner spell. But look at it, while Falcon Esports controlling the map, they need those objective takedowns as well. And this is going to be a great transition for them. And look at this one, Swan D from the drafts. That our panelists, of course, has said, you don't want this Jax have the proper itemizations because once this Jax has the item blocks needed, it's gonna be difficult for this champion to be of course mitigated because that split push potential from this champion is just insane. Now Koki damage is getting higher than we thought. Like you see a Solar Charge and Black Cleaver. In this matter, Koki play with Black Cleaver to try the team fight with Ubasti stuck, and also that Red Necton also finished that BRK to try the team fight, so Red Necton can still longer than in the team fight, but he still needs direct gauge for team fight item. Yeah, exactly. So I think Red Necton is also here going to step up in this game. Cozy here is now in the vicinity. Now, this is an Infernal Dragon. One of the coveted, of course, objective dragon in the Wild Rift. It is going to be now Fervent Esports aggroing this objective. And Yandy is here as well as the rest of the players. Now, Showtime to go forward. Hextech Ultimatum has been used. That is going to be the zone coming from the side of Falcon Esports. But no damage. The calling free hit here. But this is going to be Azure as well. And Bale going to go for a flash out. And Cozy as well. Look at the zone. But still, look at this with Fervent Esports. None of them will still going to be knocked out in this team fight. However, there we go. Falcon Esports managed to go for the revenge kill. Low on life Fervent Esports players right now try to recall, and I think we are going to see some round 2 here in the GR pit. Sure, round 2 is coming up right now in 50 minutes. Like as I saw in that previous team fight, Lee Sin, he's still thinking about how to kit in team fight to win the better saturation. So he just making some decision at the time. Falcon Esports, Franklin Revo just dive and kill, knocked out to other champions. So that would be huge mistake
from Lee Sin. Then now the jungle is now still available from Fervent Esports, so Falcon can get this objective easily. Let us see. Will this be a contest? Nope. Yep, you are right, Edward. It is going to be Swan D securing this Infernal Dragon. A big win for Falcon Esports. And they are now here very much online. I think Desem's Lucian also has a damage capability as well. And as well as Swan D's Jax right now. Oh, I think this is going to be a bait BR here. Oh, this is going to be a pick off. Extra calls of Adam. Showdown has been caught. That is going to be Haymaker. The calling then again from Desem. But no follow-up here in the backlines for Fervent Esports. They will retreat in that situation. Yeah, like they want to take that recover, but suddenly there is some changes. It changed to Baron Nation's move. They can do whatever they want at the saturation. And Falcon Esports, they just ran away and avoided the team fight. The Kosa instead Showtime. Showtime just used flash to get some vision from Fervent Esports jungle. Man, that was very, very risky that the side of Showtime did. However, of course, it's okay that he is managed to survive with the flash being used. But so far, Fervent Esports here, they need to be very careful right now. Falcon Esports very much online. Late game is their game here. You have now proper optimization in check for the Sam for Swan D as well. And the Haymaker, of course, the Showtime rather here is Haymaker and Showstopper initiations is just giving a lot of options here for Falcon Esports to open up team fights. And Fervent Esports, they need to rely for Impale's backs alone and to follow up in the backlines. Now, quick, his target here is the Sam, but he cannot go easily in the backlines. And also, Fervent Esports can go near to make the Morgana. Then Morgana gives a lot of magic damage to Fervent Esports. As you see, like Azuri always use hit headshot to that set of Swam D Jets. So there is a lot of changes. Oh, he used the ultimate. Yeah, against Swan D this time around. That is going to be now the showstopper to go for the re-engage. The calling has been used. This is real. That is going to be listened. And the nice clean for G-Sports. Oh my goodness. Showtime backs away. Cannot do anything about this one. That was surprising play coming in from Fervent Esports. That was so quick movement from Fervent Esports. They just swept all members from Falcon Esports. Now they're taking down this Baroness of them to win this game. Game 2. Fervent Esports, they now taking advantage to try to fight the Takoshi diving, predicting the stances, slice and dice was really useful in team fight. So Fervent Esports, they can even use binding to Koshi. Koshi still OP in this team. Oh my, exactly. We have seen somehow Cozy on that Renekton in the early stage of game. Very silent there, but suddenly just pop out of nowhere. And I was surprised in that team fight, Edward. I did not expect that. It was a cleanup coming in from the side of Fervent Esports. Wow, that I think that vision on the deep ward we have seen so far coming in from Fervent did a lot of things in that position. But man, oh man, Fervent Esports is here to win this game. And I really thought Falcon Esports now has the momentum. But guess what happened? Fervent Esports grabbed that momentum on their side. That's why I mentioned about the Corki. David Corki to stay at backline and safely giving them some damage to Falcon Esports. Falcon Esports can even dive to that Dianty at the time as we use headset to Rebo Jessica. He's still in danger, yet is in. He's now eliminated by Team Fervent. Man, oh man, this is going to be it indeed, Edward. Outnumbered 4 versus 5 situation, while the rest of Fervent Esports going to go for the siege. They have the BR buff as well. It is going to be a difficult situation for the side of Falcon Esports on how to defend. Look at there, on the bot, Quick is there, on the top, the rest of the players, and this is going to be a team fight. No, they will disengage happily here for the side of Fervent, taking down 2 inhibitor turrets. No more on the top, no more on the bot. Now the single inhibitor turret standing here for the side of Falcon Esports in the mid. Yes, it is. Now, Fervent Esports, they can take the objective right now. Ether Ocean Drake is still here. Kill me, I'm here, he said in. So, Falcon Esports, they need to take this objective or not, but they have some lane pressure right now. So, Fervent Esports, they can take a lot. They can make 2 decisions
first one is that they can take down this objective and wait for the Baronesha buff, or they can try some team fight and knock down all Fervent Esports to become team wipe up. So Fervent Esports, what can they do? Now Thresh Flash and Death and it's the Revo! yeah. Slice and dice are pretty stand, but Revo still wants to escape. Yes, he can escape and survive at the time. Surprise Death by Impale. Man, that was very, very scary, and I really thought Fervent Esports was in for the kill. And this is gonna be Showtime has the information. Will they go for the contest here? This is gonna be a bait though for the side of Fervent Esports. There comes the showstopper, initiation of the team fight. That is gonna be a kill. But look at this one, the box, the Hextech ultimatum. All space are being given here for the side of Fervent Esports. Free hit on the class here, coming in from the Andy as well. But this is gonna be Remo trying to go for a re-engage. Oh, the flanking maneuver! It is gonna be Azure once again, providing this attack, and Quick is here for the resonating strike, going to go for a cleanup party, and this is gonna be it, Edward. A cleanup indeed. Milty low on life, solo survivor in that situation. They will end this game once and for all in this series against Falcon Esports. Fervent Esports here in the lower bracket will grab this win in a sweep 2-2-0 against Falcon Esports. Oh my god, what am I watching this match? This match Falcon Esports, they just countered by Fervent Esports by aggressive teamfight playstyle. Wow, that Fervent Esports just outplayed to Falcon Esports with their teamfight draft, and Lee Sin now is not online in late game. He just uses Sonic Wave to get the D-Sim. Lucian can't even give a single damage in the team fight, so that is a huge changes from Fervent Esports. Wow, beautiful. And I really thought the drafts coming in from Falcon Esports was great, Edward. That was actually, I have no questions with regard to the draft. That was very strong. They have the Morgana, they have the set as well, and the Jax in the late game, and we have seen the potential of the Jax. The damage on the split push was insane. But when it comes to a team fight, as you have mentioned, Edward, man, Quick is there to pick off the back lines there. We have seen the Sam being obliterated by the Listen time and time again. And just on the early stage of the game, I really thought Revo has the momentum there. We have seen the outplays on the turret dives, but it is still going to be Fervent Esports successfully, again, with their composure coming in from this team, win this series 2-0. Yeah, Falcon Esports, yeah, they want to dive and they want to initiate the team fight so hard, but the counter pit by Lee Sin, that it's a solving problem from Fervent Esports. That Dragon Rage saved the day by initiate the team fight, so Swam D Revo can even dive in the late game. The Kali's River D-Sin, it's in enough damage to take down all Fervent Esports. Impale walks along with the Death Sentence, and TNT in the battle, TNT still free hit, get a free kill, and give him many damage as much as he can. Exactly. Even though he haven't had the kills, but look at his kills participation, 15 assists in that game. But look at this man, swing coming in from the side of Fervent Esports. Oh, this is just an insane, wonderful performance for Fervent in this game. I really thought it is what it is going. We are going to see a game 3 here, Edward. But guess what? Fervent Esports going to finish the series once and for all. What a great game for Fervent. Unfortunately, Falcon Esports will now be eliminated here in our event. But then again, good game, well played. Their run in Prodigies of Immortal has been noted for. Last but not least, in lower bracket, we still got two Myanmar teams right now, Rocky Project and Yangon Galacticos. So we'll see about that in another match, Yangon Galacticos. But another match is Rocky Project versus Fervent Esports. Perfect. We'll see about that.
That's a lot of problem for the Atlas Esports. They dive with 3v2 situation, but they down into. Yeah, now they just wanna go for that, and that's what be a scam. I mean, Reharway is okay, and now it's gonna be spike for that, and they will be back. I think she is really a little bit out of position for that. It's really low. It's a champion fee called the Atlas Esports. They are just diving, and that's why another champion key for the Atlas Esports. They are. Look at this that time.
they are ready for that, and I mean I don't want to be initiate for that. Oh, Okay, that's nice too much. playmaker. That's really nice. And champ coming, but Micro is coming. Ultimate is coming now, and every single ultimate from the upper esports is just done, and just they are not really good for the time. Ravan just got free hit at the time. Look at backline. Mui just control the dreamer, but that one was easy for that. And look at Faye, he just got free hit and time for Iron time. By the Faye, that's why be another champion key for the Faye. That's a really nice. He just got directly at the time and 3-man down for Upper Esports for the full man. Trying to get the drag on the teleport and just brown ultimate Esports. Oh, nice one for 81. He just got the dragon. It's really nice. Ultimate to the lazy. That's one of easy. Mui just control it to the backline. Nice. He just got one champion. Look at Faye. He just got another champion. He's trying to get free kill from time. Ultimate Esports. He just properly, but that one of easy for Io. He's really so much low AP, and that is the trap back here for that Kai show. First team white. At that time, Upper Esports, they just got first team. First team is then they just die for that. It's really low now. Okay, low now and dash by come. Okay, lead. Optimize to the lazy. Lazy really know at that time. They just dive into the tower, and that's really nice. Kaishu, his the objective is his now, and he just taking damage from the tower, and that's really nice. River really know that time. We just go to the river. Broken win. Oh, broken win really nice, and that's why we double K for the that fake. That way it really start at that time, and no one can stalk him, no one can control him. And that's a lot of problem for the upper esports. They dive with 3v2 situation, but they down in 2. Yeah, now they just wanna go for that, and that's what be a scam. I mean, Rehara is okay, and now it's gonna be spike for that, and they will be back. I think she is really a little bit out of position for that. It's really low. It's a champion fee called the upper esports. They are just diving, and that's why another champion key for the upper esports. They are look at that time. They are ready for that, and I mean I don't want to be initiate for that. Oh, Okay, that's nice too much. playmaker. That's really nice. And champ coming, but Micro is coming. Ultimate is coming now, and every single ultimate from the upper esports is just done, and just they are not really good for the time. Ravan just got free hit at the time. Look at backline. Mui just control the dreamer, but that one was easy for that. And look at Faye, he just got free hit and time for Iron time. By the Faye, that's why be another champion key for the Faye. That's a really nice. He just got directly at the time and 3-man down for Upper Esports for the full man. Trying to get the drag on the teleport and just brown ultimate Esports. Oh, nice one for 81. He just got the dragon. It's really nice. Ultimate to the lazy. That's one of easy. Mui just control it to the backline. He just got one champion. Look at Faye. He just got another champion. He's trying to get free kill from time. Ultimate Esports. He just properly, but that one of easy for Io. He's really so much low AP, and that is the trap back here for that Kai show. First team white. At that time, Upper Esports, they just got first team. First team is then they just die for that. It's really low now. Okay, low now and dash by come. Okay, lead. Optimize to the lazy. Lazy really know at that time. They just dive into the tower, and that's really nice. Kaishu, his the objective is his now, and he just taking damage from the tower, and that's really nice. River really know that time. We just go to the river. Broken win. Oh, broken win really nice, and that's why we double K for the that way. That way it really start at the. Philippines team ဖြစ်တဲ့ Fervent Esports နဲ့ရင်ဆိုင်နိုင်မလဲဆိုတာတော်တော်လေးကိုစိတ်ဝင်စားဖို့တော့ကောင်းတယ်ဗျ ဆိုတော့ဘာတွေဘလို့ဆက်ဖြစ်မလဲ Fervent ဘက်ကပြန်ကြည့်မယ်ဆိုသူတို့စောင့်နေကြ quick တို့ဘာတော့တော်တော်လေးဒါလီစင်းတို့ဘာလို့ရိုင်းတော်တော်လေးကောင်းခဲ့တယ်အရှိရပွဲမှာဆို performance ထွက်တယ်ပလိုင်းနဲ့ထိဝင်လိုက်တာဒါအရှိရ Falcon ပွဲမှာဆိုလို့ရှိရင်ဘလို့ပဲကျွန်တော်တို့ tanky ရေထုတ် HP များရဲ့ကောင်းနေပဲထုတ်သူတို့မရရအောင်ဒါဒီသူတို့ရဲ့ key player target player တွေကောင်းကောင်းလေး marking လုပ်နိုင်နေပေါ့နော် ပြီးတော့လဲ quick ကလုံးဝ assassin တိုက် champion မျိုးတွေဆော့တာအများကြီးပေါ့နော် Cassis တို့ဘာလို့ဆော့တာတွေ့ဘူးတယ်တော့သူ့ရဲ့ backline ပြီးကြည့်ပြီးတာတွေကလည်းတော်တော်လေးကိုကောင်းတဲ့အပြင်မှာဟိုတစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်ဒီဖက်က rookie project ကချက်ရှိအောင်မယ်ပေါ့နော်ချက်ကဂျန်ငယ်လီစင်းတွေဘာတွေကလည်းတော်တော်လေးအသုံးဝင်နေတယ်လည်းပါတယ်ကျန်းတဲ့ထဲမှာလည်းပါတဲ့အပြင်မှာ
တို့ဂျန်ကန်နှစ်ယောက်ကအပြိုင်မှုကဒီပွဲစဉ်မှာလည်းတော်တော်လေးကိုစိတ်ဝင်စားမှုကောင်းမယ်ရှာလို့လည်းထင်တယ်ဗျ။ Rocky Project ကဒီခုနကစကားဆက်မိလို့ပေါ့နော်ရန်ပုံမှာလည်းတော်တော်လေး strong ပထမဆုံးစပြီးရတဲ့ပလီယာပေါ့နော်ကျွန်တော် DVS နဲ့ပန်တာကေဆိုတော့ sorry ကျွန်တော်ပန်တာကေရတဲ့ပလီယာပေါ့နော်ဆိုတော့ဟုတ်တယ်ဘယ်ဒီနေ့မှာတော့ကျွန်တော်ရန်ပုံမှာအနေနဲ့ Darius တို့ Riven တို့ကင်ပြီးတော့ကျွန်တော်ပထမဆုံးပန်တကေးကိုယူမလားဆိုတာတော့ကျွန်တော်ဆက်ကြည့်ကြအောင်ပေါ့နော်သူတို့လည်းဘယ်လောက်ထိကြမ်းမလဲဆိုတော့ရှေ့ပွဲစဉ်တွေရောကျွန်တော်နေတိုင်းဟို on fire ဖြစ်နေတယ်ကျွန်တော်ရန်ပုံမှာပါဗျကျွန်တော်ကိုရီးယားရန်ပုံမှာဘယ်ကနေစတိခဲ့လဲဆိုတော့ကျွန်တော်ရှေ့ကဒီ Dead Ribbon ပေါ့နော်သူရဲ့အတင်ဟောင်းအဲ့ပွဲမှာကျွန်တော်တို့စပြီးတော့တိခဲ့တယ်ဟုတ်တော့အဲ့ဒီ Dead Ribbon မှာကလေးကျွန်တော်တို့ဒီဟာကတော်တော်လေးဒါ performance ကောင်းကောင်းပြခဲ့တယ်ကျွန်တော်တို့ Baron Lane မှာပြီးတော့ခါကျတော့ကျွန်တော်ထပ်ပြီးတော့ဒီရန်ပုံမာရဲ့ performance တွေကြောင့်Rocky Project ကိုရောက်သွားတယ်ဒီပွဲမှာလည်းထပ်ပြီးတော့ performance တွေထပ်ပြီးတော့ပြနေတော့ပဲဗျနော်တစ်ဖက်ကလည်း Fervent Esports က Falcon လိုအသင်းမျိုးကိုလည်း2စီဆို result ကိုရနိုင်ခဲ့တာလေတော်တော်လေးကိုလည်းကျန်းနေပြီးတော့လည်းဒီပွဲမှာရောကျွန်တော် Rookie နဲ့လည်းဘယ်လောက်ထိလုပ်ပြအောင်လဲဆိုတော့တော်တော်လေးကိုလည်းစိတ်ဝင်စားဖို့ပဲကောင်းနေဗျတစ်ဖက် Fervent Esports ရဲ့ play style ကိုကတော်တော်လေးကိုဖိကစားတဲ့ aggressive play style မျိုးတွေလည်းတွေ့ရတယ်မတာလို့ရှင်လည်းထိန်းဆော့နိုင်တဲ့လုံးဝ high ground defense ကောင်းတဲ့အသင်းမျိုးဆိုတဲ့မမောင်ဖိလစ်ပိန်းထဲမှာလည်းသူတော်တော်လေးကိုကျန်းနေပေါ့နော်ပြီးတော့လေဒီနှစ်သင်းနဲ့နိုင်တဲ့အသင်းကတစ်ဖက်ကဟို upper bracket ကနေဆင်းလာတဲ့ YG နဲ့လည်းထပ်တွေ့အောင်မှာဆိုတော့ဘယ်အသင်းလဲပေါ့နော်ကျွန်တော်မြန်မာကြီးမှထပ်တွေ့ပါဘောဖိလစ်ပိန်းမြန်မာနဲ့တွေ့မှာလားဆိုတော့လည်းစီးဖို့တော့ကောင်းတယ်တစ်ဖက်က Atlas Esports ကတော့ Grand Final မှာတော့မိမ့်ရောထိုင်ဆောင်နေပြီဗျကျွန်တော် Atlas ကတော်တော်လေးကိုကောင်းတဲ့ YG ကိုကျွန်တော် 3-1 နဲ့ကိုဒါသူတို့လုတ်ပြသွားတယ်ကျွန်တော် YG အနေနဲ့လည်းနည်းနည်းမာယွန်းနေရှိလို့ကျွန်တော်ဒီအောက်မှာတော့ lower bracket final မှာတော့စောင့်နေတော့မယ်ဆိုတော့ဒီနှစ်သင်းနဲ့တသင်းဆိုကျွန်တော်မြန်မာ lower bracket final လေးတွေ့မှာလား Okay ကျွန်တော်ဒါခါနေကြရင်တော့ထပ်ပြီးပြန်လာခဲ့ပါဦးမယ်ကျွန်တော်နည်းနည်းလေးရှိနေတယ်ပေါ့နော်ကျွန်တော်ခုနကလည်း issue လေးဖြစ်သွားတယ်ပေါ့နော်။ ကဲဘယ်လိုပဲဖြစ်ကျွန်တော်မကြခင်ချိန်တွင်းမှာဒါ drifting ကစတော့မယ်။ The Fervent နဲ့ Rocky Project နဲ့ဘာတွေဖြစ်လာမလဲ Rookie ဘက်ကတော့ play style တွေကကိုကကျွန်တော်တို့မြန်မာဒီလိုအသင်းနေတဲ့ဟိုမှာလောကနိုင်လို့ရှိရင် aggressive sense နဲ့တစ်ဖက်က family space တွေဘာတွေကိုလိုက်ပိတ်ပြီး solid ရှိတဲ့အသင်းဆိုတော့သူတို့ဒါ first objective ပတ်တဲ့မှာကောင်းကောင်းကြီး control နိုင်မယ်ဆိုရှင်တပွဲလုံးမှာသူတို့အသာစီးရအောင်မှာသိကြတယ်တစ်ဖက်က Fervent Esports လည်းခုနပြောသလိုမျိုးပဲလုံးဝဟိုပြောင်း campaign point ရှာရတဲ့နေရာမှာလည်းတော်တော်လေးကိုကောင်းတော့ဒီပွဲမှာ Rookie Project တာရင်တာလို့ပြီးပြီးတော့တေချာဆော့နိုင်တော့အဆင်ပြေမယ်ကဲဆိုတော့ဒီဘက်ကဟို Rookie Project ဘက်ကတော့ first bit တော့ရရှိတယ်သူတို့ဘက်က most bit ကတော့ Fiura ကြက်က Fiura ခဏထုတ်လေးရှိပြီလို့ပြော Thresh ဒီပါတွေထုတ်လေးတော့ရှိရပြပြီးတော့ကျွန်တော် fan boy ရဲ့ကျွန်တော် Thresh ခဏထုတ်လေးရှိရပေါ့နော်ကျွန်တော်ဒီ Fervent ဘက်ကတော့ကျွန်တော်ဒီဘူကာနာတို့ဘာလို့ကျွန်တော်ရရင်ရတယ်လို့တော့ယူတယ်ဒါပြီးရင်ကာလီယိုယူထားရဆိုတော့ဟိုဘက်ကတကယ် lane pusher ဖြစ်တဲ့ Calmel တို့ကျွန်တော် Jace တို့တော့ဒါ banning list ထဲမှာတော့အများဆုံး ban တိုင်းဒီကလည်းဒီနှစ်ကောင်ကဒီ meta မှာတော်တော်လေးဒီ draft တော်တော်များများအနောက်ရှက်ပေးတယ်ဆိုတော့ Fervent Esports အမြဲတမ်းလို့ ban လေးရှိရပေါ့နော်ကဲဆိုတော့ Calmel တွေဘာတွေကလည်း ban သွားခဲ့ပြီဒီဘက်ကတော့ Fervent Esports အနေနဲ့ကတော့
OLED ပေါ့နော်သူတို့အနေနဲ့ကလည်းတိတယ်ဗျ OLED ထုတ်လေးရှိတယ်ပေါ့နော်ကျွန်တော် rookie project ဘက်ကလည်းတခြားတစ်ခါကြလို့ရှိရင်ဟို OLED ဂျန်ဂယ်တွေပါလေထုတ်လေးရှိတော့သူတို့အနေနဲ့ကတော့ OLED ကိုတော့တည်ပြီးတော့ဗန်းတယ် CCD ပါကြီးကလည်းကျွန်တော် OLED ကတိတ်ကြောက်စရာမလိုတော့သူ့ control ဖို့ဆိုတာလည်းမလွယ်ဘူးမလွယ်တော့ OLED ကတော့တန်းပြီးတော့ပဲဗန်းလာတာတော့အဆင်ပြေတယ်ဗျကဲကျွန်တော်ပြောနေတော့မယ်ဒါ quick ရဲ့ဒီစင် analyst တွေရောက်သွားပြီကျွန်တော်တို့ဒါဒီဘက်က Rocky Project ကတော်တော်လေးအိမ်စာလောက်ထားတဲ့ပုံစံမျိုးပဲတစ်ဖက်ကတော့ Z ဒီပါတွေကတော့ပွဲတိုင်းလိုဘန်းနေပေါ့နော် Z ကတမ်းမှတ်တင်မလိမ့်မှာလဲတော်တော်လေးကို pipeline control လုပ်ရတဲ့ Z ကိုတော့ဘယ်တော့မှပေးမှာတော့မဟုတ်ဘူးဗျဒီကတော့ဒီပွဲဒီမှာတွေ့နေရတာဂျန်ဂလာတွေဦးစားပေးပြီးဒီမှာဘန်းနေတယ်လို့များလဲပေါ့နော်ကျွန်တော် Rookie Project ကတော့ Z ဘန်းတာတော့ J2 ပါတော့ဘန်းတာတွေဗျဟိုဘက်ကဘာထပ်ဘန်းအောင်မလဲဘယ်ရွန်တကောင်ထပ်ဘန်းပါလားဒါမှမဟုတ်မစ်ကိုပဲဆက်တော့ပါတော့လွတ်နေပြီမော်ဂါနာကာလီယိုဆက်ဘန်းပါပြီတော့ကျွန်တော် first page ရတဲ့ Rookie Project ဘက်ကတော့မော်ဂါနာတို့ဘာကိုပင့်လဲပစ်လို့တော့ရတယ်ပေါ့နော်ဘူကာနာယူသွားမလားစိတ်ဝင်စားမော်ရဲ့လက်ခဗွန်ကာလီကိုထွက်ချင်တယ်ထွက်လာနိုင်မယ်ဗျဟုတ်တယ်ခဗွန်ရဲ့ကာလီကိုကဲဆိုတော့ first page Fiora ပါပဲဗျဟိုဘက်က Fiora ယူမှာဆိုလို့ပြန်ပြီးယူထား Fiora လိုကောင်မျိုးကလည်းဒီ team fight battery မှာလိုက်ပြီး join လို့ရတဲ့အပြင်မှာဒီ lane pushing အတွက်လည်းကောင်းနေပေါ့နော်ပြီးတော့ backline နဲ့အထိကျွန်တော်ဝင်နိုင်ဖို့ရတယ် damage ကတော်တော်လေး enough ဖြစ်တဲ့ early game တွေကဆိုတော့ဒါစပြီးယူထားပါတယ်ရန်ပေါ်မှာဖြစ်မလားကြက်ဖြစ်မလားတော့ဒါဟိုဘက်ကဒီ draftဒီ pick တွေပေါ်မှာပဲမူတီဗီပြောင်းပါပေါ့နော်အခုရပိုင်းမှာတော့ Rookie Project ဘက်ကတော့သူ Fiora ဂျန်ဂယ်ဆော့တာပဲများတယ်ဗျဒါပေမဲ့လည်းဆက်တော့ကြည့်အောင်ပဲတစ်ဖက်ကတော့ Sana လွတ်သွားတယ်ဟုတ်တယ်လုံးဝကိုဟိုဘန်ပွဲတိုင်းလို Philippine အသင်းတွေဘန်လေးရှိတယ်ဒီပွဲမှာတော့သူတို့မဘန်မဲ့နဲ့သူတို့ကောက်ပြီးတော့ choice လိုက်ပြီးဆို Sana ထွက်လာခဲ့ပြီ Sana ရဲ့ lane roaming share တွေပြီးတော့ downing share ရဲ့ရှိပေးမှုတွေပါရင်းနဲ့ပြီးတော့ Magali ကိုပါနှစ်ကောင်ရသွားပြီဗျSana draft ကတော့เนาะကျွန်တော်ဒီအရှိမပြောခဲ့သလိုပဲဒီ Sana ရတဲ့အသင်းက game ကိုကျွန်တော်9တလောက်နီးပါးကိုဖြစ်သွားတယ်ဒီ Sana ရဲ့ OP ဖြစ်နေတဲ့အခြေအနေကလည်းဒါကြောင့်မို့ကျွန်တော်တို့ဒီ Philippine အသင်းတော်တော်များများ Sana ကိုကျွန်တော်ဘန်ကြတယ်မဘန်လေသူတို့ကိုယ်တိုင်ယူတယ်ပေါ့ကျွန်တော်ဒီခေါက်မှာတော့ရရှိသွားပြီ Sana ကိုဆိုတော့ဒီဘက်က JRS တို့ပါပြန်ပြီးယူထားပါလေရန်ဖွန်မာရဲ့ signature ရဲ့တကောင်ဖြစ်တဲ့ကျွန်တော်တို့ဒါ JRS ဒါယူထားပါလေပြီးယူချင်းရောသူ signature ထက်ရထားတယ်signature နှစ်ကောင်ရအမှန်တမ်းပြောရင်3ကောင်ပေါ့နော်ချက်ကလည်း Fiora ဆိုတော့သူတို့ဘက်ကတော့ fight 3ကောင်ပေါ့နော်ယူချင်းရဲ့ Diana ရှိတယ်လို့မျိုးပဲရန်ဖွန်မာရဲ့ Darius ပြင်မှာချက်က Jungle Fiora ဖြစ်ဖို့ကတော့ကျင်းတည်တော့ဒီဘက်ကိုရှိပဲတစ်ဖက်ကလည်းပြန်ယူလာတာတော့ Fervent Esports ဘက်ကတော့ Raven တွေပါတော့ထိုက်တော့ယူလာအဓိကသူတို့ front line back line ကိုပြေးနိုင်ပြီးမဲ့တကောင်လောက်တော့သူတို့ choice ဖို့ကတော့ရှိတယ် Raven ပြီးမှ Galio Hero Advance တွေပါကြာပြီးတော့ပဲနောက်ကရှိပါပေးလို့ရမယ် Sana ရဲ့ downing share တို့တစ်ချက်တော့လိုအောင်မယ်ဗျပြီးတော့လေတစ်ဖက်က ban နာတာကတော့လူတွေပါတွေဆက်ပြီးတော့ပဲပိတ်ထားတယ်ဗျဆိုတော့ Akali ban လိုက်တယ်ဆိုတော့ဒါတန်ကီဖြစ်တဲ့ကောင်လေးလည်းများနေဆိုတော့ Akali ban လိုက်တာပဲကောင်းတယ် Fervent ဘက်ကထုတ်ထားတဲ့ drafting ရဆိုလို့ရှိရင်ဒါ Sana smoke ganking ကလေကိန်းကြလို့ရှိရင်ပို့ပြီးတော့ဆိုးလာနိုင်တယ်ဘယ်လိုပဲဖြစ် Rocky Project နေမှာပါနေတဲ့ JRS လို့ကျွန်တော် Fiora တို့က early game မှာလည်းအလုံးစဖြစ်နိုင်တယ်ယူချင်းရဲ့ကျွန်တော်တို့ဒီ Luna Rush Moonfall နဲ့ဒါပေါင်းဆက်ပြီးတော့ကဲကျွန်တော်ထပ်ပြီးတော့ဒါဟိုဘက်က Rocket မှာထပ်ပြီး ban ထားတယ်ဒီဘက်ကလည်းဒီ tab နေပိုင်းမထွက်လာသေးဘူးဆိုတဲ့အနေထားဆိုတော့တစ်ဖက်က Fervent Esports ပစ်လို့ရတာ Sana ထုတ်တော့နူး Sana Flow တွေပါလေထုတ်လို့ရလို့မျိုးပဲကိုမို draft ဆော့ကျင်တယ်ဆိုလို့ရှိရင်တော့ Gali ဦးခုံးနဲ့တွဲလို့တော့ရသေးတယ်ဗျအမေလေတစ်ဖက်ကတော့ Rookie Project ဘက်ကတော့တေချာတိတယ် quick ခတ်စစ်ကိုပဲ signature ဟိုတော့တဲတော့ ban လိုက်ပြီဗျကိုယ့်အနေနဲ့သူဘာရွေးချယ်မလဲပေါ့နော် Raven တော့ဘာလို့ဖြစ်ဖို့တော့များပါတယ်ဗျကိုယ့်ရဲ့ရွေးချယ်စရာတွေကဆိုဘာရှိသွားမလဲကျွန်တော်တို့ assassin ဆို Rangar တို့ဘာလို့ကြံအောင်မလဲချင်း Rangar တို့ဘာလို့ကြံအောင်မဲဒါပေမဲ့ဒီ tanky B ထဲမှာဆို G4 တို့ကျွန်တော်တို့ဒီ Lulu and World Up တို့ဘာလို့ကြံသေးရ Okay just တော့ပြောဖို့မင်းနေရတကောင်ပေါ့နော် Jet ပဲပေါ့နော်သူတို့အနေနဲ့ Just ကတော့ရွေးချယ်သွားတယ်ဒီကတော့ Just Jungle ကလည်းနည်းနည်းလေးရှေ့ patch မှာနားထားပြင်မဲ့လည်းကြမ်းနေစေပဲဗျာပြီးတော့ Counter Strike တွေပါရလည်းလေကိန်းကြလို့ရှိရင်တော်တော်လေးကို strong ဖြစ်တယ်လည်းပါတယ်ဗျာတစ်ဖက်ကတော့ HL အနေနဲ့ ADC တွေပါထုတ်တင်နေပြီအဓိကတော့သူတို့အနေနဲ့ Jewel Lane ဝတ်ထားတယ်ဗျာ Jewel Lane ခေါင်းမထုတ်သေးတဲ့အနေထားတစ်ခုတော့တွေ့ရပဲ HL နဲ့ကျွန်တော် Carbon နဲ့ဘာရွေးချယ်မလဲသူတို့ Jewel ကဘယ်လောက်တီပွဲမှာ carry ပါနေမလဲဆိုတော့ Dragon မှာစပြီးတော့စကားပြောမှာဗျာABC ထုတ်မလားဆိုတော့ ETC ပဲထပ်ပြီးထုတ်ထားတယ် Brown တွေပါမြတ်ထွက်လာမလားကျွန်တော် Cocky နဲ့တွဲဖို့ဆိုရင် Brown လည်းရတယ်မဟုတ်လို့ရှိရင်လည်းဟိုဟာ support လေးပါလေးတွေထုတ်လို့တော့ရသေးဒါပေမဲ့လည်းတစ်ဖက်က jet ကြီးနဲ့ဆိုတော့ support ဆိုတိတ်တော့အဆင်ပြေမှာတော့မဟုတ်ဘူးဗျသူတို့ရဲ့ဟိုဟာပေါ့နော် most pick ဖြစ်တဲ့နှစ်ကောင်တော့ Rookie Project ဘက်ကပိုင်ဆိုင်သွားပြီ Fiora နဲ့ Thresh ရသွားပြီဗျဆိုတော့ Thresh ကအရှိပွဲမှာတော်တော်လေး performance ပြထားတယ် Rocky Project ကဆိုတော့ဒီတစ်ခေါက်ဒါ Thresh နေနဲ့ဒီ battle initiative ဘိုင်းတွေမှာရောဒီကျွန်တော်တို့ဒီ front line ကနေကာပေးမဲ့ဘိုင်းတွေရောဘယ်လောက်ထိလုံဆောင်နိုင်မလဲဒီဘက်က Fervent Esports ဒါနောက်ဆုံး pick တစ်ခုပဲကြံတော့တဲ့အနေထားမှာဒါ mid ကိုထွက်လာနိုင်တယ်
ဒီကတော့ AP timing လေးနည်းနည်းတော့လိုအပ်နေသေးဘူးပေါ့ Ari လို့ပါတော့ face ကတော့ chance the water တွေပါဒါတေချာမိလို့ရှိရင်ကတော့ ACC တကောင်လောက်ကတန်းဖြတ်လို့ရတဲ့အနေအထားတစ်ခုပြီးတော့လည်း HD လို့ပါလို့ဟို mini mobility Volcarine တို့ပါလို့နဲ့ရှိတဲ့ champion မျိုးဆိုလို့ရှိရင်ကသူတို့ face နဲ့ပြေးပြီးတိုက်ကြတာလို့နေ MU တွေပါလည်းရှိလို့ပဲ ability 1 dice နဲ့ဟိုတခါတန်းဖြတ်လို့ရတဲ့အနေအထား electric run နဲ့ဆိုပိုတော့ကောင်းနေဗျဆိုတော့ face ကဒါသူ ultimate နဲ့ပြေးပြီးထိမယ်ဆိုတော့ team fight မှာကျွန်တော်တို့ဘယ်သူကပိုပြီးတာလောက်တယ်ထင်လို့ Rocky Project ကဒီ initiative ဘိုင်းမှာတော့ကောင်းနေပြီးရင်ကျွန်တော်တို့ပြီးပါ Womo combo ဘိုင်းတွေလည်းပါတယ်ဟိုဘက်က Fervent Esports ကျတော့ ganking နဲ့ဖြတ်ဆိုင်တဲ့ဘိုင်းတွေမှာတာတယ် Center Draft ဒီ smoke ganking နဲ့ပြီးတော့ Just တို့ပါလို့လည်းပါနေရဲဆိုတော့ဒါချိန်မြေ bucket ကျနိုင်တဲ့ Galio လည်းပါတယ် bucket ချင်းကြလို့ရအဓိကတော့ Center ရဲ့ downing shadow ပြင်မှာ hero and front ကတော်တော်လေးကိုအာရုံနောက်မဲ့လုံးဝ bucket ကျပေးနိုင်မှုတွေပေါ့နော်ပြီးတော့လည်းရှေ့က bucket initiate မယ်ဆိုလို့ရှိရင်က Ribano Baro က broken win 3ချက်နဲ့ပြီးလို့ရတယ်လို့ပြောပဲ Just get blink တစ်ချက် counter strike တစ်ချက်နဲ့ stem ပြီးနောက်က hero and front ကျပြီးလို့ရပြန်ပြီ battle ကိုစပြီး initiate တဲ့အခါမှာ Fervent Esports ဘက်ကနည်းနည်းလေးအဆင်ပိုပြေနေသလားလို့ bucket လည်းချင်းကျပြီးလို့ရတယ်လို့ပြော early game မှာ lane roam က Center တယောက်နဲ့လှုပ်လို့ရတယ်ဗျကဲဆိုတော့ကျွန်တော် in game ထဲမှာထပ်ပြီးတွားကြည့်ပါအောင်မေဟုတ်ပါတယ် in game ထဲမှာဆက်ပြန်တွေ့ပါဦးကဲကျွန်တော်တို့အားလုံးပဲစောင့်မျှော်နေတဲ့ဒါနောက်ဆုံးပွဲစဉ်ဖြစ်တဲ့ဒါ Rocky Project ကျွန်တော် versus Fervent Esports ဒါ Prodigies of Immortal ဒီကနေပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်တယ်နောက်ဆုံးပွဲလောက final bracket lower bracket ကနောက်ဆုံးပွဲပေါ့နော်နောက်နေ့ကျရင်တော့ final ပွဲတွေပါတော့ကျန်ပါဦးမဒီနှစ်သင်းထဲမှာနိုင်တဲ့အသင်းကတစ်ဖက်က YG နဲ့တော့သွားတွေ့မှာဗျာဆိုတော့ Rookie Project ဘက်ကတော့စောစီစီကတော့တစ်ဖက်က Carbon အနေနဲ့ကတော့ Brown Lane ကိုတော့တစ်ချက်တော့ bucket ကြည့်ပေးနေတဲ့အနေအထားမှာတော့တစ်ဖက်က DNT အနေနဲ့ကတော့ mid ကိုတော့တစ်ချက်တော့ HPV carry လိုက်ယူပြီးတော့နည်းနည်းလေးဆိုတော့ like တော့စုတော့စုနေတစ်ဖက်ကိုကြည့်မှဆိုလို့ရှိရင်လေဘက်က Infe ရဲ့ Galio တစ်ချက်လည်းရှိရဖို့မယ်တစ်ဖက်ကလည်း HD ရဲ့ Cocky တွေပါကတော့ကောင်းကောင်းကြီးတော့ free farming တော့ယူလို့ရှိလို့Inpe ရဲ့ Galio လည်းရှေ့ပွဲစဉ်တွေမှာသူတောက်လျှောက်ပြထားပြီပေါ့နော် initiator ရောဒါပြီးသွားရင် bucket ကြတဲ့ပိုင်းတွေမှာဒါရန်ပုံမှာတော့ပုံမှန်နည်းနည်းလေး position တော့ကျုံတော့မကျုံသေးဘူး face ကလာကမ်းဖို့စောင့်နေရဗျပုံမှန်တဲကြီးတော့မီးနေတော့မယ်ကျွန်တော်အောက်မှာတစ်ချက်တော့ဒါ fan ပိုင်းနဲ့ တိုင်းကြီးချက်တော့မီးနေတော့မယ်ဒါပေမဲ့ချက်ချင်းဆိုလို့ပဲသူတို့ဒါပြန်ပြီး forward ပဲလုပ်မှာကတော့နည်းနည်းလေး bucket ကြပေးနိုင်တဲ့နှစ်ယောက်ကတော့နည်းနည်းတော့ညှိချင်နေတယ်ဆိုတော့ RD game ပိုင်းက support နှစ်ကောင်ဖြစ်တဲ့အတွက်ဘာမှတော့တုတ်လို့ရအောင်မှာတော့ကတော့ HD အနေနဲ့ကတော့နည်းနည်းလေးလက်စစ်ကိုတော့ကောင်းကောင်းမွန်မွန်ယူလို့ရှိရင်အဆင်ပြေပါလို့လဲဆိုတော့တဖြည်းဖြည်းနဲ့တော့တကန်းတာတော့တေချာပေါ်ပဲခံရမှာဆန်နာပါတဲ့လေရောက် mid နဲ့ dragon lane ကတော့နည်းနည်းလေးပြဿနာတော့ရှိလာနိုင်တယ်ဆန်နာကလည်းချင်းချင်းဆိုလိုပဲ mid နဲ့ dragon lane ကိုကောင်းကောင်းကြီးတွားလာနေတဲ့အနေအထားတစ်ခုပါတော့ enrollment ညှိဆက်တော့ကြည့်အောင်ပြီးတော့လေ early game scatter တစ်ခုကတော့တော်တော်လေးကိုစကားပြောမဲ့အနေအထားပဲတစ်ဖက်က Jazz ကလည်း mid ကိုတော့နည်းနည်းလေးတက်ကန်ချင်ယူချင်ကတော့နည်းနည်းကျွန်းတဲ့အနေအထားပဲတော့အဲ့မှာပြေးပြီးတော့ဒါခုံမျိုးရိုက်ဖို့ကြိုးစားရင်ပဲချက်ချင်းဆိုလိုပဲယူချင်းပြန်ပြီးတော့ for ထားသေးဗျ။အောက်မှာကျွန်တော်စန်နာနဲ့ဒီကာလီယိုကနှစ်ကောင်လုံးအတွက်နှစ်ခုစလုံးအတွက်ပို့ပြီးတော့ impact ဖြစ်နေရပေါ့နော်။ဒါဘယ်လိုဟိုကဆူဆူမယ်ကျွန်တော်ဒီဘက်ကပြန်ပြီး minion wave ရှင်းမယ်ဆိုတော့ဒါကျွန်တော်ဒီ network ဘိုင်းရောကျွန်တော် damage ဘိုင်းရောတစ်ခုလုံးတော့တာနေရသူတို့အနေနဲ့အပေါ်ပြေးပြီးထိမှာလား scalar vision နားမှာတော့ team fight ဆိုင်မဲ့ပုံစံမျိုးတော့တွေ့တော့မတွေ့ရသေးဘူးပေါ့နော်။ဒါဒီတိုင်းပဲ free hit ပေးမယ်ပုံစံမျိုး trade တော့ trade ထားရဗျ။ကတလာတော့ trade ထားတယ်ပေါ့နော်ဒီကွေးအနေနဲ့ကလည်း brown lane မှာတော့ရည်တည်ရည်တွေလုံနေပြီမယ်တစ်ပတ်ကကြက်အနေနဲ့ကလည်း blue bat လေးကိုတော့ရင်လုံးစားသုံးနေတယ်ဒီစားပြဆိုတော့သူအနေနဲ့ကတော့ early game မှာတော့ farming speed တွေတော့ကောင်းကောင်းကြီးရှာအောင်ပါပဲကျုံရင်ကျုံတဲ့ကောင်ပဲဖြတ်ဖို့တော့ရှိမှာဒီကတော့တစ်ပတ်ကကွေးအနေနဲ့က mail lane ကိုတော်တော်လေးကို focus ထားနေတဲ့အနေထားမှာရှိတယ်ပြောတော့ counter strike နဲ့ပြေးပြီးတော့ stand ပေးတာပဲပဲလေ damage အပူကတော့အဲ့လောက်တကြီးအနက်မဖြစ်တဲ့အနေထားမှာတော့ယူချင်းကနည်းတော့ကန်ကောင်းပါတယ်ဗျအိမ်ပြန်ဖို့အတွက်နည်းနည်း delay ဖြစ်သွားတဲ့ပုံစံမျိုးတော့တွေ့ရတယ်ဗျယူချင်းနေတယ်လိုပဲဖြစ်ဒီအချိန်ကတော့ millisecond လေးရတော့နည်းနည်းအရေးကြီးရယ် objective ကလည်းထွက်ခန့်နီးဖို့အတွက်တပိုင်းချိုးပြီးဆိုတော့ဒါရန်ပုံမှာထပ်ပြီးတော့မိထားပါတယ်ဒါပေမဲ့လည်းသွေးရော့ပြီးတော့ပဲဒါ honey fruits နဲ့ပြန်ပြီး lane ကိုတော့ control တော့လုပ်ထားပါတယ်အောက်မှာတော့တော်တော်လေး low HP ဖြစ်နေရဗျversus 1နေထားတစ်ခုမှ invade အနေနဲ့ရှင်းထင်းရတယ်အဲ့လောက်ကြီးရောလွယ်နေတဲ့အနေထားတော့မဟုတ်ဘူးဘက်ကလည်းခွဲအနေနဲ့က lane roaming lane gang ကိုတောက်လျှောက်ကိုကြည့်ကျင်နေပြီမဲ့လေကျွန်တော် Rookie Project ဘက်က dragon lane မှာ what ဒီဆောင်လာတာ river တစ်ချောက်မှာအပြည့်ပဲဆိုသူတို့လာရင်တေချာပေါ်ဝဲမြင်နေရတယ်ဗျအဲ့တော့ဟို Rookie Project ဘက်ကတော့ dragon lane ကိုတော့ကောင်းကောင်းကြီး save play ဆော့မယ်အနေထားမှာလို့ရှိတယ်ဘက်ကလည်း brown lane ကိုကြည့်မှဆိုလို့ရှိရင် mega cozy အနေနဲ့ brown lane အထိပါတက်ပြီးတော့နေနေတယ်ဒါပေမဲ့လည်း what vision ရှိနေတဲ့အနေထားမှာသူ့ကိုတော့မြင်ရတယ်ဗျဘက်က Rocky Project ရဲ့ဒီရန်ပုံမှာကောင်းကောင်းလေး focus ထားနေတဲ့ပုံစံမျိုးတွေ့ရတယ်အများအားလို့ဒီဘက်က face ကလာကန်နေရဗျဆိုတော့
အောက်မှာလေတစ်ချက်သူတို့တော်ပြီးထောက်နေဆိုရင်ပဲချန်ပီယံကြီးကိုအခုချိန်ထိမရသေးဘူးဘယ်တင်မှာ3မိနစ်တိုင်ဝင်တခုမှချန်ပီယံကြီးကတော့မရသေးဘူးပေါ့အဲ့ဒါဆိုလဲ network ကလည်းဘာမှပြောင်းလဲချက်ကတော့ရှိမှာတော့မဟုတ်ဘူးဘယ်တော့ကြည့်မယ်ဆိုလို့ရှိရင်ကတော့အဲ့ဒါတော့ကိုကြီးကတော့ first side နဲ့ headset gameplay လေးတွားဖို့တော့ပြင်နေတဲ့အနေထားဘက်ကလည်းကျွန်တော်ဂါလီယိုနေတော့ AP တော့ပကျင်းနေဆိုတော့ဒီမှာချန်တော့ဝါပေးပြီးတော့နောက်ကတော့ root ပေးတာတောက်လျှောက်ကတော့ down တစ်ချက်တော့လက်ပေးပြီးတော့မော်ဖော်သုံးပေးမယ်လေအဲ့လောက်ချင်းမလို့ဘေးနားမှာကြက်ကဘက်ကကြပေးမယ်လေ 5 black ကိုတော့ပိုင်ဆိုင်သွားခဲ့ပြီကြက်နေနဲ့ဘိုက်တင်လိုက်ရိုက်ချင်ပေးမယ်လေ2 versus 1ဆိုတဲ့အနေထားမှာတော့ပြန်ပြီးတော့ forward ထားရတယ်ဗျခေတ်ကကျွန်တော်ရန်ယူချင်းနေနည်းလေး position ကျုံနေရပြ river ပေါ်မှာပဲရောက်နေတဲ့အခြေအနေပြီးတော့ခုစီရောကျွန်တော်ခုနကပြောရပဲ TNT နေနဲ့ up and down သွားနေတယ်ကျွန်တော်ဒီ Jury Lane နဲ့ Mid နဲ့ကိုတစ်ချက်ပြကြည့်အဲ့မှာသူကန်ဆိုချင်တော့ဒါ rook me သွားတယ်နောက်က down နေ share တို့ဒါပြန်ပြီးတော့ cancel ခြင်းဖို့အတွက်ရရင်ရတယ်လို့လေဒါ Monfort နဲ့တော့ပြန်လှုပ်ချင်နေဆိုရင်ပဲပြန်ကျလာတဲ့ကြက်အနေနဲ့နည်းနည်းလေးနောက်ကျပြီးတော့ backup damage ပေးရချိန်မှာလိုအပ်ချက်တွေရှိနေလို့ပဲဒါဒီကောင်တော့ပြန်ပြီးပေးလိုက်ရတယ်ဟုတ်တယ်ကျွန်တော် Bron Lane ကိုတော့ရန်ဖို့မှာတော့တက်တော့ခန်းချင်ပေးမယ်လေရန်ဖို့မှာတော်တော်လေး HP လိုးနေတစ်ဖက်ကလည်းရှိတယ် Adrian လမ်းဆွဲဘေးနားမှာတော့တောက်လျှောက်ကို root နေတဲ့အနေထားမှာတော့ Galio Hero Android ကြကြနော်ရှန်ထောင်းလည်းမလွယ်ကူတော့တဲ့အနေထားမှာတော့တစ်ဖက်ကရန်ဖို့မှာတော့တန်းပြီးတော့ပေးတယ်ဒီအချိန်နဲ့တစ်ခုမှ Fervent Esports ဘက်က Lane Roaming Lane ကန်းကင်းနေတောက်လျှောက်လုပ်ပြီးတော့ Lane Position တွေ share လုပ်နေတယ်ဗျ Rocky ကဒီမှာ Mountain Trade ကိုလုပ်နေရဆိုတော့ဒါ objective ကတော့ Soul CC ပဲရသွားမယ်အနေထားဗျအပေါ်မှာပေးဆက်လိုက်ရရဲ့ခုကိုပဲအကျိုးမဲ့ပြန်ပြီးယူထားတယ်ဒါချက်ချင်းဆိုလိုပဲ Fervent ပြန်ပြီးတော့ try နေပါသေးတယ် Ray Harry အပေါ်မှာ Crash ကတော့ကောင်းကောင်း control နေသေးရဆိုတော့ Terrain ကတော့မပေးဆက်ရသေးဗျအကုန်လုံးပြန်ပြီးတော့လာကြည့်ဖို့တော့ဒါလှုပ်ချင်နေဆိုရင်လည်း Rocky Project အနေနဲ့သူတို့ဒါ trading ကတော့အောက်မှာသွားပြီးတော့ Terrain ကို pushing လုပ်မဲ့ပုံစံမျိုးဂိတ်ယူပြီးတော့ပဲ trade ပဲပေါ့နော်အောက်မှာကြည့်မယ်ဆိုလို့ရှိရင်လည်း counter strike ပေးပြီးတော့ပဲပြီးတော့ရိုက်ရှင်တဲ့အနေထားမှာတော့တော်တော်လေးကိုနားနေနောက်ဆုံးတစ်ချက်မှာပဲကာမွန်ကတော့ထပ်ပြီးတော့ပဲပျောက်သွားရန်ပုံမှာပါဆက်ဆွဲဖို့ကြံတဲ့အနေထားမှာယူပြန်ဆွဲပြီးတော့နောက်ကကိုစီရဲ့ damage တွေနဲ့အတူပဲထပ်ပြီးတော့ပဲရန်ပုံမှာအနေနဲ့ကြာဆုံးသွားပြန်ပြီဗျTerrain ကအများကြီး low HP ဖြစ်နေတာအဲ့ဒီအချိန်တွေမှာသူတို့ချင်း forward လုပ်ဖို့ကြိုးစားတာအရန်ရောအဆင်မပြေဘူးကဲ Bo3 ဆဲပြီးချက်ချင်းဆိုလိုပဲ AC ချက်ချင်းဆိုလိုပဲပြန်ပြီးတော့တက်လိုက်တယ်တကောင်တော့ကြောက်သွားရမယ်ကြက်ပြန်ပြီးတော့ back ကတော့ပြန်ပြီးကြထားရဆိုရင် smoke gang နဲ့တော့ပြန်ပြီး forward ထားပါသေးတယ်ကြက်အနေနဲ့ကတော့တစ်ချက်တော့ချင်းတဲ့ water damage လေးကိုနည်းနည်းတော့ခံလိုက်ရပြီပဲလေ။ဘာမှတော့အဲ့လောက်တော့မဖြစ်သွားဘူး။ဒါပေမဲ့ lane position အပိုင်းမှာတော့တစ်ဖက်ကတော့တော်တော်လေးကိုအရေးတာနေနေထားပေါ့နော်။ဒါပေမဲ့လည်း Dragon Lake T1 ပြောမယ် Melin ရဲ့သွေးတစ်ဝက်လောက်ကိုရှော့ထားနိုင်တဲ့အတွက်ကြောင့် Rookie Project ကတော့နည်းနည်းတော့အစင်တော့ပြင်းနေရလို့ပြောလို့ရတယ်။ဒါပေမဲ့လည်း no ကွာခြားချက်လေးကတော့ K ကွာခြားချက်တော့နည်းနည်းလေးတော့ရှိနေတယ်။အဲ့တော့တွေ့နေရတယ်။ဘက်ကလည်းကြက်အနေနဲ့ကဘိုက်တဲ့လိုက်ရိုက်ချင်တယ်ဒါပေမဲ့ live ပြီးတော့အရင်တိုးလို့မရတဲ့အနေဒါခုနဆိုလို့ရှိရင်လည်း H-Lee အနေနဲ့ဘုံ for grind နေပါရင်လည်းတစ်ဖက်ကကွက်ကိုပြန်ရလိုက်တာလေးကတော်တော်လေးကိုအဆင်ပြေသွားရလို့ပြောလို့ရတယ်တစ်ဖက်ကလည်းကျွန်တော်ကိုစီအနေနဲ့က list bane နေပါလာခဲ့ပြီဆိုတော့သူ့ရဲ့ Chant Water တစ်ပေါက်နဲ့ပဲနောက်က backline တစ်ကောင်လောက်တော့ easy ထောက်လို့ရတဲ့အနေဒါကွက်ကလည်း Trinity Force တစ်ချောင်းတော့ပါလာပြီဗျRange Bane ကလည်းကျွန်တော်တို့ဒီ ability use speed တိုင်းမှာကျွန်တော်တို့ damage ကကျွန်တော်တို့ဒါ bonus ထွက်တယ်ပို့ပြီးတော့ပေးရဆိုတော့ဒါ face နေနဲ့အောက် damage output တွေအများကြီးထွက်လာနိုင်နေပြီးတော့ကျွန်တော်တို့ဒီ Fervent အနေနဲ့ဒါ champion key လေးအများကြီးရထားတဲ့အချိန်နေထားသူတို့အောက်ကိုထပ်ပြီးတော့ pushing လုပ်ဖို့အတွက်တော့ focus ထားတဲ့ပုံစံမျိုးပဲ Yambon More ဒါဘာကြီးဆက်လုပ်မလဲဒါ just နဲ့ face တော့ရှိနေတဲ့အနေထားကျွန်တော် information ရသွားတဲ့တောက်ရှောင်းမှာ fan boy နဲ့တစ်ချက်လာကြည့်ပေးနေရပြ backup ဘက်ကတော့ကြည့်ပေးနေဒီချင်းတွေတခုကတော့သူတို့ ADC တွေကိုမဲ့ထားပြီးတော့ farming space ရှာပြီး identity တစ်ချက်တော့ကြည့်ပေးမှနေညမှာတော့တို့ဘက်က H-Lee အနေနဲ့ကတော့ SM River တစ်ချောင်းထွက်သွားပြီဆိုတော့သူကတော့ SM River ဆိုလို့ Chevrolet combo နဲ့ဆော့မဲ့အနေထားတော့ရှိတယ်ဒီဘက်ကတော့တို့ Azuri တို့ဘာတို့ကတော့ Black Cleaver တစ်ချောင်းပြီးသွားပြီဆိုတော့သူရဲ့ broken win တွေတစ်ချက်ကတော့ဘက်ကခမွန်အနေနဲ့တော်တော်ကြီးတော့ခံစားအောင်မှာတော့တေးကြတယ်နောက်ကတော့ 2K အနေထားပြဒီချင်းတွေတခုမှာတော့ဟို objective battle မရှိသေးတဲ့အတွက်ကြောင့်မလို့ ACC fan တွေမှာဒါပေမဲ့လေကင်းရောက်လာလေးဒီဘက်က Santa ရဲ့စိုးတွေများလာလို့ရှိရင်ကတော့နည်းနည်းလေးဟို Rookie Project အနေနဲ့ပြဿနာတက်နိုင်မယ်တကွက်တော့ရှိရကြကြာလာနဲ့မြတော့ဟိုဘက်ကဒီ Santa Draft ဒီ soul တွေရောပြီး damage output တွေကလည်းများလာနိုင်တဲ့အနေထားဟုတ်တယ် Jazz carry ကလည်းရှိသေးတယ်ဆိုတော့ကျွန်တော်တို့ Jazz ကဒီချိန်မှာ24 တောင်ပြီးထားတဲ့အနေထားဆိုတော့10 minute 9 minute 10 minute ဆိုရင်တော့သူအလုံးစလုပ်လို့ရတယ်ဗျဆိုတော့ 8 ထပ်ပြီးတော့ root တော့ထပ်ပြီး Dash Santa ချက်တော့ပြေးပြီးထိနေတာ backline နဲ့ဆိုရင် Dash Santa ပြေးပြီးမိနေတော့မယ်တန်းတီနောက်ကနေ down and share တော့ပြန်ပြီးကြာရဆိုကြက်ပြန်ပြီး forward ထားတယ် fan boy အရှိကနေပြီးကာပေးထားရဆိုရင်ယူချင်းနဲ့လာပြီး join တယ်နည်းနည်းတော့နောက်ကျသွားတယ် UN Trust ချက်တော့ထောက်ထားပါသေးတယ်ကျွန်တော် Fervent Esports ထပ်ပြီးယူသွားတယ်ကြက်ပြဟုတ်တယ်ဘေးနားမှာတော့ steady action လေးခဲထားပေမဲ့လည်းအဲ့တိတ်တော့လွယ်ဦးမှာတော့မဝင်းဆောင် wally spam ပြီးတာဒါပေမဲ့လည်းဘေးနားတော့ဘက်ကတော့ကြာပေးလာတဲ့အနေထားတစ်ခုမှာတော့တစ်ဖက်က H-Lee အနေနဲ့ပြန်ပြီးတော့ပဲလွတ်သွားခဲ့ပြဒီချင်းနေတစ်ခုတစ်ဖက်က record ထောင်းနေချင်း Melin T1 ပေးလိုက်မယ်အနေထားတစ်ပေါက်တော့ရှိတယ်ဗျကဲကျွန်တော်ပေးဆရာဖို့တော့များသွားပြီဗျဒါ defense ဘောကလည်းအခုမှ record နဲ့ time lane ဆိုတော့သူတို့နည်းနည်းလေးတော့နောက်ကျသွားတယ်ဒါဒီဘက်ကချက်ချင်းဆိုလဲ Fervent Esports ဒါ forward သွားပြီးတော့ wave တွေ control လုပ်မယ်ပြီးဂျန်ရီကန်တွေပြန်ပြီး family ပြန်လုပ်မယ်ဗျခုနကတော့ team fight တွေမှာသူတို့ဒီ connecting လောက်သွားတာလေတော်တော်ကောင်းတယ်ဗျဒီ
တော်တော်လေးကိုတစ်ဖက်က DND ရဲ့ rule ကလည်းတော်တော်လေးစကားပြောနေတယ်လို့ပဲကိုကြီးကလည်း damage အောက်ကိုကောင်းကောင်းပေးတယ်တဲ့ပြီးတော့မှ quick က Trinity Force ချောင်းနဲ့လိုက်ရိုက်တဲ့ damage ကြီးကနည်းနည်းတော့များနေတဲ့အနေအထားတော့ရှိမယ်ကြာခင်မှာလည်း Ocean Race စားထွက်တော့မယ်ဆိုတော့ဒီ Ocean Race ဖက်တဲ့တခုမှာတော့ Rookie Project ဘက်ကကောင်းကောင်းလုပ်ဖို့တော့သူတို့အနေနဲ့မလိန်ရော Brown ရော T1 နေပေးထားတဲ့အနေနဲ့မှာ lane pressure လေးတွေနည်းနည်းတော့ရှိတယ်ဒါပေမဲ့လည်း position လေးကျူတာ Rookie Project ဗျအဲ့မှာတောက်ချောက်ဆိုလိုပဲ quit ပြေးလိုက်ဖို့လုပ်တယ်မိတော့မိသေးဘူးအဲ့မှာ dash center နည်းနည်းတော့လွဲထွက်လမ်းတော့တစ်ချက်တော့ချထားပါသေး fan boy အနေနဲ့ဆိုတော့တောက်ချောက်ဆိုပဲ radar အနေနဲ့ဖွင့်ပြီးတော့ဒါပြေးပြီးရိုက်ချင်တာအထဲထဲမှာသူတို့အကုန်လိုက်ကြီးစောင့်နေရဗျ quick အနေနဲ့ဒါပြေးပြီး initiate ဖို့လုပ်ချင်တယ်ဒီမှာ impulse လုပ်ရင်တော့ပိုတော့ကောင်းတယ်ဆိုတော့ Azure Ray ဒီမှာ battle တော့ပြေးဆိုင်မှာ Ocean Drake stay alive တော့ဖြစ်နေပါသေးတယ်နေထားရန်ဖို့မှာရှိအကုန်လုံးကတဲ့ quit တောက်လျှောက်လို့ဝင်တော့ဝင်လာအဲ့မှာဂျွန်နဲ့ fan boy ပြေးပြီးအဆုံးတက်တာပြတ်သွားဘူးတော့များသွားပြီအဲ့မှာဂျန်ကန်ထဲမှာအကုန်ပြေးပြီးလုပ်မယ်ဆိုတော့ 2 man appearance ထပ်ပြီးမိထိုင်ဆိုရင်မဲ့ဒီအမှာ impulse ကောင်းတော်ရုပ်ကောင်းတယ် Lunar Rush ကုန်လို့ပြေးထင်းနေဆိုရင်မဲ့ဟိုးဘက်မှာ Diana ကိုပြေးကြည့်နေတွေ့တော့မလွယ်အမှာ Nausian မှာကိုစီတကောင်းတော့ပြန်ပြီးထက်ကြသွားတယ် အန်ချန်ပြန်ပြီးခဲထားပါသေးရဲ့အဲ့မှာ Nausian ထက်တော့ပွင့်ရောရိုက်ခွဲရုံပဲဗျသူ့အနေနဲ့အဲ့မှာတောက်လျှောက်ဆိုလိုပဲ Rocky Project ပြန်ပြီး forward တော့ထားပါသေးရဲ့ဒီနေ့တခုမှတော့တစ်ဖက်က low HP ဖြစ်နေတဲ့တော့ DND ကတော့ line မေးဖို့တော့ကြံတစ်ဖက်ကတော့ Honey Fruit လေးပါလေးစားပြီးတော့နည်းနည်းတော့ stay alive တော့လုပ်နေသေးတယ်ဒီလာပေမဲ့လည်း Ocean Drake ကိုတော့တစ်ဖက်က Fervent Esports အနေနဲ့ပိုင်ဆိုင်သွားခဲ့ပြီးဒီ objective battle တခုမှတော့တစ်ဖက်ကနည်းနည်းလေးကျွံသွားတယ် Carbon ကိုပြေးပြီးတော့နှိုက်လိုက်တာ 4vs5 situation တခုဖြစ်သွားတယ်အဲ့လိုချင်းနေတခုမှတစ်ဖက်ကလည်း Nostra နေပါပွင့်ပေမဲ့လည်း battle ကိုတော့ Fervent Esports ဘက်ကကောင်းကောင်းဆိုင်တက်ဆန်းနဲ့လှမ်းဆွဲပေမဲ့လည်းနည်းနည်းတော့လွဲချော်သွားခဲ့တယ်ဗျတော့ Red Harry team fight battle ထပ်ပြီးကြည့်အောင်မယ်တော်တော်လေးဒါကြည့်ကောင်းတဲ့ team fight battle ကိုဒါ create လုပ်နေရပဲမြင်နေ Fervent Esports ကလုံးဝဒီ marking နဲ့ locking အပိုင်းတွေမှာတော်တော်လေးကောင်းနေရပြောရမယ်ဗျသူတို့ဘယ်သူ့အိမ်ရမလဲဆိုတာနားလေဆိုတော့ဒီမှာဝေးထားရပဲတဲ့စပြီး try more လို့တော့ကြိုးစားနေမယ်ဟိုကကိုစီစောင့်နေတယ်ဒီမှာငါးကောင်လို့ရှိအဲ့မဲ့ dash center ပြေးပြီးမိ the boss ပြေးပြီးထိန်းတာလွယ်တော့မလွယ်ဘူး Red Harry ရသွားရင်နောက်ပိုင်းမှာတော့ကြောင်တော့ထပ်ပြီးမိနေအောင်မဲဝိုင်းပြီးတော့မဲဖြတ်တော့ fan boy တော့ကျသွားပြီ killing spree ထပ်ပြီးတော့ order ထားပါသေးတယ်တောက်လျှောက်ကိုတော့လိုက်တဲ့အနေထားမှာတော့တစ်ဖက်ကတော့ shadow smoking ganking နဲ့လိုက်တော့လိုက်ချင်သေးတယ် rule ကတော့လွဲချော့သွားတဲ့အနေထားတစ်ခုမှာတော့သူတို့အနေနဲ့ပြန်ပြီးတော့ forward ထားခဲ့ဒီကတော့ carbon အနေနဲ့နည်းနည်းလေး battle initiator တော့မှန်ပေမဲ့လေတစ်ဖက်က quick အနေနဲ့ကောင်းကောင်းကြီး ability 1နဲ့ကောင်းကောင်းပြန်ထွက်သွားနိုင်တဲ့တစ်ခုက the boss က waste ဖြစ်သွားတဲ့အနေထားမှာတော့ဘက်က fan boy မှာပြန်ပြီးတော့ပေးလိုက်တဲ့အနေထားတစ်ခုတော့ဖြစ်သွားခဲ့တယ်တစ်ဖက်ကတော့ Fervent Esports နဲ့ဒီ game နဲ့မှတူလို့ကောင်းကောင်းကြီး sort ကစားနေတယ်လို့မြင်တယ်သူတို့အနေနဲ့ Ocean Trade တွေပါရတယ်ရရတယ်ဆိုတော့စင်းတော့ပြည်နေသေးပဲဗျဒီချိန်နေတစ်ခုမှာတော့တစ်ဖက်က Iron ကိုသွားကြည့်မယ်ဆိုလို့ရှိရင်စန်နာအနေနဲ့ Black Cleaver တို့ Executioner Calling တို့ပါလာပြီဆိုတော့တစ်ဖက်က Omniverse Champion DVS တို့ပါတော့လည်းတော့ခံစားမှာတော့သိကြရဗျပြီးတော့လေဒီမှာတော့ second item ဖြစ်တဲ့ Jazz ကတော့ BRK တွေပါသွားနေဆိုတော့ Trinity Force BRK ပြီးသွားလို့ရှိရင်ကတော်တော်လေးသူ့ရဲ့ dimension အောက်ပေါ်ကတော့များလာတော့မှာဗျကဲဆိုတော့ကျွန်တော်အိမ်ပြန်ပြီးတော့ဝယ်လိုက်တော့ ranking တော့ရသွားပြီနောက်ဘောပိုင်းကလည်းနည်းနည်းလေးတော့ကွာနေဗျကျွန်တော် mid မှာထပ်ပြီးတော့ဒါပြန်ပြီးလုံးချင်နေဆိုရင်ရန်ကြီးတော့လွယ်မှာမဟုတ်သေးဘူးကြဲတို့ပါတော့နည်းနည်းလေး damage output ကလိုတဲ့အပိုင်းလေးရှိနေသေးရဲ့ဗျ fan point ကိုရင်ထပ်ပြီး initiate ဖို့လုပ်ချင်တယ်ဒါပေမဲ့ခတ်တာတော့ဟိုဘက်ကကျွန်တော်ဒီခိုစီနေနဲ့သူ ultimate မိသွားတယ်ဝိုင်းပြီးတော့မဲထက်တာဗျပြီးတော့လေသူက Deck ပါလာတော့မှမကြိုက်ဘူးလေ Deck ပါလာလို့ရှိရင်လည်းအောက်မှာလူချင်းကို3ယောက်တယောက်ဝိုင်းမယ် corner strike နဲ့ second action လေးနဲ့ဖြည့်ရှင်းထားပေမဲ့လည်း3ယောက်တယောက်ဆိုတဲ့အနေထားဘာမှလုံးလို့မရ Monfort ပေးထားပြီးတော့ပဲသူ့အနေနဲ့ပြန်ပြီးလုပ်ချင်ပေမဲ့လည်း3ယောက်တယောက်ဆိုတဲ့အနေထားမှာတော့ T1 မှာထပ်ပြီးတော့ပဲပေးလိုက်ရပြန်ပြီဗျကဲကျွန်တော်တို့ဒါ 4vs5 အနေထားတော့ရောက်ရှိတယ်အပေါ်မှာတော့ဒါ Red Harry တော့ရှိနေဆိုရင်လည်းကျွန်တော် Grand Hero and Trust ချက်တော့ပြန်ပြီးထောက်ထားရဆိုရင်လည်းဒါ Killing Spree ထပ်ပြီး order ခွေပြအဲ့မှာ team fight နောက်ထပ်ပြေးပြီးထိန်းနေ Ace Line ပြေးနေပါတယ် Stay Ancient နဲ့ပြန်ပြီးတော့ဒါခဲတိုက်ဆိုရင်လည်းလွယ်တော့မလွယ်တော့ဘူးထပ်ပေးရအောင်ပါဒီလိုရှိနေတခုမှာတော့ White Out Ace ကိုတော့တစ်ဖက်က Rookie Project အနေနဲ့တော့ကြာဆုံးသွားခဲ့ပြီပေါ့နော်ဆိုတော့ Fervent Esports အနေနဲ့ကောင်းမွန်ဆုံးကြည့်ရအဓိကတော့ Jazz ပေါ့နော်ကိုယ့်အနေနဲ့ပြေးပြီးကြည့်ပြီးတာ HD backline နဲ့ကိုကြည့်ပြီးတာသူ့အနေနဲ့ကောင်းကောင်းပြစ်ခွင့်မရတဲ့အနေဒါတခုမှာ Fervent Esports အနေနဲ့ White Out HD ပါရပြီးတော့ T2 တွေပါဆက်ပြီးတော့ရပါအောင်မယ်မြစ်မှာလည်းဟို T2 တွေနည်းနည်းနာသွားပြီမယ်တစ်ဖက်က Rookie Project အနေနဲ့ဒီလိုအခြေအနေတခုတော့ကောင်းကောင်းဖြည့်ရှင်းဖို့တော့လိုအပ်နေပြီ Champion K က315ဆိုတဲ့ပမာဏတော်တော်လေးကိုများသလိုမျိုးပဲ Now different က17 minute time တခုမှာတော့ 9k ဆိုတဲ့ပမာဏတွေရောက်ရှိလာခဲ့ပြီ။ HD အနေနဲ့ backup လွတ်နေတဲ့ပုံစံမျိုးတွေ့ရတယ်။ရှေ့ကကျွန်တော်တို့ fan point ကလုံးဝ initiate ပြီးရယ် the voice play နဲ့တွားပြီး delay လုပ်ထားတယ်ဆိုမှ backline နဲ့မှလွတ်နေတော့ quick ကအမြဲတမ်းလိုခေါင်းရိုက်ခွဲနေတာကိုခံရတဲ့အချိန်အနေထားတစ်ခုဆိုတော့ဒါ HD ကိုယ်တိုင် damage အောက်ဖို့မပေးဘူးဆိုတော့ဒီနားမှာခြုံထဲမှာစောင့်နေရတယ်။ဂျွန်လိုက်ကောင်တွေကတော့တွေ့ပြီအဲ့မှာရန်ပေါ်မှာပြေးပြီးထိန်းလိုက်နောက်မှာတော့ပြတ်သွားဖို့တော့တေချာသားကိုရှိသွားပြီမှာ land နဲ့ကဲဖို့ကြိုးစားရင် rampage မှာထပ်ပြီးអော်သွားတာဗျ။
smoke hanging အဲ့ဒါမလို့ဆန်တာကိုဘန်းကြတာပေါ့နော်တော်တော်လေးကိုဆူဆူဝါဝါပဲတကောင်းတော့ဝိုင်းပြီးဖြတ်လိုက်တော့တမ်းပြီးပဲပြတ်သွားခဲ့ဒီချင်းတစ်ခုမှကိုစီကလည်းတော်တော်လေးကို damage အောက်ဖို့များနေတဲ့အနေအထားတစ်ခုဘက်ကယူချင်းကတော့ ROA Crystal Line Reflector ဆိုတော့သူအနေနဲ့ damage အောက်ဖို့အဲ့လောက်တော့ပေးနိုင်အောင်မှာတော့မဟုတ်သေးဘူးဗျသူတို့အနေနဲ့ Baron Lane ကိုတော့နည်းနည်းလေး Azuri ကိုပြီးတော့ကြည့်ချင်သေးတယ်ဆိုတော့ကြီးတော့ကြီးတယ် play တော့ပါတယ်ဘက်ကလည်း Grand Chain လည်းဖွင့်ပြီးတော့ light တော့ကြိုက်တယ် Azuri ပြီးနေရ Broken Way နဲ့ light တော့ပြီးနေဘေးနားမှာ Duran နဲ့ 3 ပဲဖေးမိတာနောက်မှ Donation တော့ပေးပြီးတော့ The Boss ဖွင့်ပြီးတော့ Down Shot တော့ light တော့ကြိုက်နေဆိုနေထားမှာတစ်ဖက်က TNT Free Hit ပြစ်ခွင့်ရပြီးတော့ပဲတစ်ဖက်က2 man ထပ် down သွားတယ်ဗျကျွန်တော်လုံးဝ invading လောက်တာအောင်မြင်သွားတယ်ပဲပြောရမယ်အပေါ်မှာသူနည်းနည်းလေး position ကျုံနေအောင်ပြပြီးတော့ teammate ကိုခေါ်ပြီး join မှာကျွန်တော်အောက်မှာလည်းထပ်ပြီး 2v1 situation ကျွန်တော် quick နေနဲ့ Acer line ကိုပြေးပြီးထိန်းနေတာဗျရန်ပေါ်မှာချက်တော့ထောက်ထားပါသေးဆိုရင် stay နဲ့ ancha ပြန်ပြီးတော့ခဲလိုက်ဆိုရင် Acer line ကိုပြေးပြီးထိန်းတာတော့ချက်တော့ပြေးနေပဲကျွန်တော်ရန်ပေါ်မှာပြန်ပြီးအဆုံးသတ်ထားပါသေးတယ်ပေါင်းလိုက်တဲ့လုံးဝပေါ့နော် counter strike နဲ့ပြန်ပြီးတော့ပဲ HC ကိုပြန်ခေါ်သွားတာလေးတော်တော်လေးကိုအဆင်ပြေလို့ပြောတယ်ဒီချိန်နေတစ်ခုမှကျွန်တော်ဒီဘက်က rookie project ဘက်ကလည်း mega 2 lane ပေါက်သွားတဲ့ဒဏ်ရတယ်တော်တော်လေးကိုလည်းများနေတယ်ပြီးတော့လည်း cloud rate လည်းထွက်နေပြီဆိုတော့သူတို့ね objective လေးပြန်ပြီးတော့ AC try တော့အဆင်ပြေတယ်ဒါပေမဲ့လည်း mega 2 lane ဆိုတဲ့ lane pressure ဒဏ်လေးကိုတော့ဒီဘက်က rookie project ဘက်ကတော့ကောင်းကောင်းကြီးခံစားအောင်မှာ no different ကလည်းတဖြည်းဖြည်းနဲ့ 13k ပေါ့နော် 13k ဆိုပမာဏကအဲ့တနှစ်ချောင်း3ချောင်းလောက်ဟာနေတယ်အနေထားတော့ရှိတယ်ဗျဒီဘက်ကလည်း quick ကလည်းခုနကဆိုသူတို့ရှိရင် 2 versus 1အနေထားအောင်မှာ HP 1နဲ့ပြန်ပြီးတော့ရိုက်တာ HD ပါပြန်ဒေါင်းသွားတယ်ဆိုတော့ဘက်က Fervent Esports ကဘက်ကဘယ်နဲ့ initiation နေလိမ့်မနေကန်နေတော်တော်လေးကိုကောင်းတယ်ဒီကတော့ Santa ကြီးကိုတော့တစ်ခုခုလုံးမှတော့ရမယ် Santa ကလည်းအဲ့ကျော်တဲ့90ပါပါလာပြီဆိုတော့အဲ့လောက်တော့လွယ်မှာပေါ့ရန်ပေါ်မှာဖြတ်ပြီးတော့ပဲ room ပြီးသွားပြီမတင်းပြီးတော့ပဲလောက်တာယူရက်ဆွဲပြီးတော့ပဲတန်ဆန်းနဲ့တော့ပေးထားပြင်ပဲလေတစ်ဖက်ကရန်ပေါ်မှာတော့တော်တော်လေးတော့နာနေပြီတချင်းဆိုလိုပဲ 10-5 ပြေးပြီးဆိုင်ဖို့ချိုးစားနေရဲ့ဒီဘက်က Fervent Esports Cloud Rate နားလေးမှာ battle ပဲပြန်ခေါ်ထားတဲ့အနေထားဆိုတော့ Rookie Project နေနဲ့ကျုံသွားတယ်သူတို့ Torrent နေလည်းမရှိဘူးဒါနှစ်လိမ့်ကလည်း Mega Torrent ပေးထားရဲဆိုတော့ဒါနဲ့သူတို့ lane ကိုလည်းပြန်ကြည့်နေရတယ်ဆိုတော့ Cloud Rate ဒါသူတို့ Fervent Esports ရသွားဖို့များသွားပြီဘက်ကလည်းကျွန်တော် Rookie Project ဘက်ကဒီ Cloud Rate ကြီးကိုလာပြီးတော့ risk များပြီးတော့ live view မှာတော့မပြတ်နိုင်တော့ဘူးပေါ့သူတို့အနေနဲ့ steal ကြီးနေတော့ steal ကြီးဒါပေမဲ့လည်းဘက်က quick ကတော့ solo game နဲ့ပဲဒီ Cloud Rate ကိုလည်းထပ်ပြီးတော့ပိုင်ဆိုင်သွားတယ်ဒီ Cloud Rate ကြီးပေးလိုက်တဲ့ impact ကဘယ်လောက်များမလဲဆိုရင်တစ်ဖက်က Santa ကန်ကင်းကတော်တော်လေးကိုမြန်နေပြီးမှပြေးပြီးတော့လိုက်တော့ကြိုက်ပေးတာ counter strike တွေပါ2 မှတ်ဖမ်းပေးတာနောက်မှလည်း Azuri အနေနဲ့ broken with 3ချက်နဲ့ပဲလိုက်တော့မေးတော့ Boker right နဲ့မှပြန်ပြေးနေရပြီဆိုတဲ့အနေထားတစ်ခုမှာတော့ဘက်က pan wine နေတော့ထပ်ပြီးတော့ down သွားပြန်ပြီဗျာကဲပြောရင်းဆိုတော့ပဲ Torrent နဲ့မှပြေးပြီး dive မဲ့အနေထား minion wave ဖို့ရှိနေပြီဆိုရင်သူတို့ချက်ချင်းဆိုလိုပဲပြန်ပြီး focus မှာ Barona ရှာဗျဒါပေမဲ့ဒီ spoke gang အဲ့မှာနေတော့ကျွံသွားပြီကြက်အနေနဲ့ဇိုင်းမဲ့ချက်ချင်းဆိုလိုပဲပြန်ပြီးတော့ fall ထားပါသေးရဲ့လုံးဝ flat နဲ့ room နဲ့ပြေးပြီးတော့လှုပ်တယ်ဒါပေမဲ့ဒီနားမှာချက်တော့ညီချင် counter strike ဒီပါဖွင့်တော့ဖွင့်လာဒါပေမဲ့တစ်ဖက်ကလာတာကိုစီရဲ့ damage ကတော့တော်တော်လေးတော့များနေဘေးနားမှာချမ်းတော့ water လက်ပြလိုက်တာချက်တကောင်တော့ထိနောက်မှလည်း down နဲ့ချက်တော့လက်ပေးပြီးတော့သူတို့နေတယ် battle ကိုအတင်းပြီးတော့တိုးဆိုင်ဘေးနားမှာလည်း quick damage ပါလိုက်နောက်မှာတော့ဘေးနားမှာ extra line free hit တော့ပြစ်ချင်နေပြီမဲ့လည်းတစ်ဖက်က in ပေးရတော့ကြည့်တယ်တစ်ဖက်ကကိုစီနေတဲ့ကလည်း damage output တွေလာပေးတာ more for ပေးတာပဲလည်းဘာမှလုံးလို့မရတဲ့အနေထားမှာတော့ Nazar ကိုတော့တဲတော့ချိုးနေပြီဗျကဲကျွန်တော် Nazar ကတော့တဲချိုးမဲ့အနေထားယူချင်းပြေးထိတ်နေဆိုရင်မလဲ Nazar ကျိုးသွားတော့ကျွန်တော်ဒါ game မှာ1တော့ Fervent Esports အတွက်ပဲဖြစ်သွားတယ်လောကအကောင်းဆုံး battle initiation အနေနဲ့ကျွန်တော်တို့ Fervent Esports ပဲဖြစ်ပါတယ်လုံးဝဒီ game ထဲမှာ1မှာတော့တစ်ဖက်က Rookie Project ဘက်ကကောင်းကောင်းလေး battle ဒီပြန်ပြီးတော့ sign နေ H line H lead အနေနဲ့လည်း battle ပြစ်ခွင့်တော့ရတယ်ဒါပေမဲ့ damage အောက်ဖို့ကအနက်မဖြစ်တာရယ်ပြီးတော့ make ယူခြင်းကသွားရတဲ့ item တွေရ ROA Crystal Reflector တွေပါဆိုတော့ damage အနက်မဖြစ်တာရယ်ကြောင့်ပြီးတော့တစ်ဖက်က Santa ရဲ့ gang တော်တော်လေးကိုကြောက်ဖို့ကောင်းတယ်အဲ့ဒါမလို့ Santa ကိုတော့နောက်ပွဲစဉ်တွေကြားလို့ရှိရင်တော့ ban တင်နေပြီဗျဟုတ်တယ်ဆိုတော့ကျွန်တော်ဒါ Fervent Esports တော်တော်လေးကောင်းခဲ့ Rookie Project အနေနဲ့နည်းနည်းလေးအမှားလေးရှိသွားခဲ့လို့ပဲ Game 1ပေးထားရဆိုတော့ကျွန်တော်တို့ Game 2နဲ့တူတူပြန်လာခဲ့ပါအောင်မယ်ဗျကျွန်တော်တို့ Game 2နဲ့တူတူပြန်မလာခင်လေးနည်းနည်းလေးပြောစရာလေးရှိသေးတယ်ဆိုတော့အရှိမကျွန်တော်ဘာဖြစ်ပြတ်သွားခဲ့ရတော့ရှိမှာဘာဖြစ်သွားလဲဆိုတော့အဲ့ဒီအဓိကကတော့အဲ့ဒီပေါ့နော်စက်တနာ Baron Lane ကစတယ်တစ်ဖက်ကဟိုရန်ဖူမာနေနဲ့ပန်တိုင်အေးဒီပါရတာသူတို့တိတယ်ကြည်တာဖို့နဲ့ရမှာပေါ့နော်ပထမဆုံးပန်တိုင်ကြီးဆိုတော့သူတို့အနေနဲ့ Baron Lane ကိုပဲတဲပြီးတော့ပဲဖိတယ်ပြီးတော့လည်းတစ်ဖက်က Santa အနေနဲ့က Dragon Lane နဲ့ Mid Lane နဲ့ကိုလုံးဝထောက်ပြန်သွားပြီးတော့ပဲ Lane Roaming Lane ကင်းတွေလှုပ်တယ်အဲ့ဒီအချိန်မှာကိုစီကယူချင်းကို Mid Lane မှာနိုင်သွားပြီနိုင်သွားဆိုရင်ဒီထက်မှာတစ်ဖက်ကယူချင်းကနေနည်းနည်းလေး Lane မှာ ဖေးနေတဲ့အနေထားတစ်ဖက်က Baron Lane ကလည်း Quick တို့ဘာလို့ပြေးကြည့်ပေးတဲ့အနေထားမှာရန်ပုံမှန်အနေနဲ့လှုပ်မရဖြစ်နေပြီဗျကျွန်တော်တို့ Imperial နဲ့ Dynasty ကိုကြည့်လိုက်ပါဦးကျွန်တော်လုံးဝ Undead ဘွားကလုံးဝ support 19ကျွန်တော်ဘာလို့ Santa ကို ban လဲဆိုတော့ဒီမှာတော့တက်တည်ပဲပေါ့နော်လုံးဝဒါ smoke gang ကျွန်တော် roomy သွားတယ် damage output ကလည်းအများများတယ်ဒါကြောင့်မို့ Santa ကို ban လေး ban တာရှိရဲကျွန်တော်ဒီဘက်က damage output အများဆုံးတော့ကိုစီပဲဗျ
ဘက rookie project ဘကအမှန်တမ်းပြောရင်ရရင်ရားတယ်လို့ဖြတ်တယ်နော် AC ကလည်း16000 damage ကတော်တော်များဒါပေမဲ့ဘာစိုးနေလဲဆိုတော့ hero entrance ပေးရဲ့ရှိရဲ့ကို downing share ကိုလန်းဖြစ်ပြီးတဲ့ရှိကြီးကဘလို့မှပြန်ဖြတ်လို့မရဘူးပေါ့သူတို့ညီလည်းတကောင်လောက်ကိုပြန်ခေါ်ခြင်းပေမဲ့လေဘက Fervent Esports ဘကပယ်ထားတဲ့ရှိ damage ကြီးအပြေုံမှ fighter နှစ်ကောင်ရဲ့ damage အောက်ပို့အဓိကတော့ကိုစီပေါ့နော်ကိုစီအနေနဲ့ချမ်းဘောက်လောင်းနေကိုဘက H lead တို့ဘာလို့ဖြတ်လို့ရတဲ့အနေဒါတခုကတော့တော်တော်လေးကိုစိုးတယ်တက်ကပ်အပြေုံမှဟိုဘက DND လို့ဆိုလို့ရှိရင်အန်တက်ဒီပါကြီးစော်သွားတယ်ဗျတော်တော်လေးကြည့်လို့တော့ကောင်းခဲ့တယ်ဒါတဖြည်းဖြည်းနဲ့ pressure ပေးပြီးတော့ဆော့ရဲဒါ drafting ပုံစံမျိုးဒါ jungle camp တွေအကုန်လုံးပိတ်ထားတယ်ကဲတော့ကျွန်တော်တို့ဒီ game number 2မှာ rookie project ဘက်ကဘယ်လိုမျိုး performance အနေနဲ့ပြန်လုပ်ပြီးတော့ game number 3 ဆက်သွားမလားဆိုတော့ကျွန်တော် game number 2မှာပဲပြန်လာခဲ့ပါအောင်ပဲဗျ
နဲ့ဘတဲမှာသူ့နေ join လို့မရဘူးဖြစ်နေ reckon တရောထောက်တယ်ဒါ quickness ကခုံသွားနောက် battle Simon ဆိုအဆင်ပြေတဲ့ redemption နဲ့လမ်းပြီးကြီးတိုင်းနေကြမှာ snowball ပြေးပြီးခံထားတယ် entrance မရှိဘူး cannot take the absolute zero ပြေးခွဲတယ်ဒါပေမဲ့သေသွားခဲ့ဗျ UJ သူက damage ကမရှိဘူးဒါပေမဲ့ပြေးတော့ take ချင်ဗျ wipe bro ကတင်နေလိုက်လက်ရှိလိုက်တော့ပစ်တယ်ဗျခုံပြီးပစ်သွားတယ် flash မှာတော့ UJ ရောက်ခေါ်ချင်မလဲ oh တစ်ချက်ဒါပေမဲ့ ultimate တကူထောက်လိုက်သေးတယ်ဒါပေမဲ့ဘုံပြတ်တဲ့ ace အားလုံးပဲမင်္ဂလာပါကျွန်တော်တို့ Prodigies of Immortal Playoff ရဲ့နောက်ဆုံးပွဲစဉ်လေးကနေပြီးတော့အကုန်လုံးပြန်နေကြိုဆိုလိုက်ပါတယ်ဗောနော်ဒီပွဲစဉ်လေးကတော့နောက်ဆုံးပွဲဒါပေမဲ့ Best of 3ဖြစ်တဲ့အတွက်ကြောင့်မလို့ game နံပါတ်2ပဲရှိအောင်ပါဗျဟုတ်တယ် game နံပါတ်2ရှိပဲ game နံပါတ်3ထိရှိအောင်ပါဗောနော်ဒီပွဲမှာ rookie project တာနိုင်မယ်ဆိုလို့ရှိရတော့ game နံပါတ်3ထိဆက်လက်ပြီးကျွန်တော်မြင်တွေ့ရအောင်မယ်ကဲဆိုတော့ဒီပွဲစဉ်ရတဲ့ game နံပါတ်ကတော့ game နံပါတ်2ပဲဖြစ်ပါတယ်ဆိုတော့ Fervent Esports ဘက်ကတော့ first pick ဒီပါတော့ရခုနကတော့တော်တော်ကြီးကိုကောင်းကောင်းပဲ just to power နဲ့ပြန်ထောက်သွားတာကြီးတော်တော်လေးကိုစိုးတယ်ဗောနော်ပြီးတော့ Fervent Esports ဘက်က most pick ဒီပါကြီးပဲဆိုလို့ရှိရတော့ Galio တို့တော့ Morgana တို့တွေ့ပဲပြီးတော့ most ban ကတော့ Camel တို့ချီစုရအဲ့တော့အဲ့လိုနေထားမှာတော့ဒါ Fervent Esports ကလည်းပဲသူတို့ရဲ့ playing style နဲ့အဝင်ကိုညာဆော့နေတယ်လို့မျိုးပဲ Rocky Project အနေနဲ့လည်းနည်းနည်းလေးတော့ဟိုတင်းကတ်မှာ stream ပိုင်းလေးဆိုင်ရမှာလိုအပ်နေတဲ့ပုံစံလေးရှိနေပုံစံပဲဗျဟုတ်တယ်တော့ Rocky Project ဘက်ကတော့ဒီပွဲမှာတော့နိုင်မှတော့ရမယ်ပေါ့နော်ဒီပွဲမနိုင်လို့ရှိရင်ကတော့အဲဒီသက်သနာတက်သွားနိုင်တယ် game မှာ3ထိမသွားပဲနေမယ်ဒီပွဲနိုင်မှ YC နဲ့တွေ့ပြီးတော့ lower bracket fight တွေမှာဆော့ရမှာပဲဖြစ်ပါတယ်ဗျတစ်ဖက်ကတော့ Z ဒီပါကြီးပဲသူတို့ ban နေရ face တွေပဲအတိုင်းပဲ ban နေပေါ့ဒီခါကတော့မတူတာ Fervent Esports ဘက်က first pick ရရတော့တစ်ဖက်ကတော့ Santa တွေပါကြီးတော့ ban ရင်တော့ ban တင်နေပြီဖက်ကလည်း Camel ပါကြီးတော့ ban လာပြီဗျ6တော့တော်တော်ညောင်းနေပြီပေါ့နော်အဲ့တော့ဒီနေ့တစ်ခုမှာတော့ Fervent Esports အနေနဲ့လည်းထပ်မံပြီးတော့ပဲဇက်ကိုဘန်ထားသလိုပဲတစ်ဖက်က Rocky Project အနေနဲ့တော့ Camel ရော ban list တွေတော့ထည့်ထားပါသေးတယ်တော်တော်လေးတော့သူတို့အနေနဲ့ဒါခုနပွဲတော့ကို revenge လုပ်ချင်တဲ့ပုံစံမှာတော့ရှိရ Fervent Esports အနေနဲ့ကလည်းဒါ legging call တကောင်ဖြစ်တဲ့ Jack ကိုတော့လုံးဝ ban list တွေထည့်ထားပြီးတော့ပဲ cancel လုပ်ထားသေးရပေါ့နော်အဲ့တော့လုံးဝပေးပြီးတော့ချက်ကိုတော့ဒီကြတော့ပေးတော့ကင်တော့မှာမဟုတ်ဗျဘက်ကလည်းကောင်းကောင်းတည်တယ်ကျွန်တော်ဒီစင်းအိဖိုင် Rookie Project ဘက်ကပိတ်ထားတယ်ဗောဒီကတော့ Fervent Esports ဘက်ကသူတို့လည်းဂိမ်းနံပါတ်1မှာသူတို့ကြမ်းပြတာသူတို့တည်တယ်လေဂိမ်းမှာကျွန်တော် just တော့တော်တော်လေးကိုကြမ်းနေတယ်သူတို့လည်းမကင်ပေးလည်းမပေးဘူးဆိုပြီးတော့ ban လိုက်တယ်ဗျဒီကတော့ tab banning face နေနဲ့ကတော့ Fervent Esports အနေနဲ့ဘာ ban မလဲဒီကတော့ set to ဘာလို့လဲနည်းနည်းလေးလွတ်နေသေးတယ်သူတို့ကတော့လူပဲ tab ban ထားတယ်ဗျ Rookie Project ဘက်က police style သူတို့နည်းနည်းလေးလေးလာတာပုံတော့ရတယ်ဗျလူတွေပဲပိတ်ကြုံရဆိုဒါလုံးဝပဲလူတော့ပိတ်ထားသေးတယ်ဗောနော်ဖန်ဝိုင်းလေးရဲ့လူတော့တည်ပြီးတော့ပဲဒါပိတ်ထားသေးတယ်အဲ့တော့ draft ကလည်းစိတ်ဝင်စားဖို့ကောင်းလာခဲ့ပြီဒီကတော့ဒါ loser bracket lower bracket ဖြစ်နေတဲ့အတွက်ကြောင့်မို့လို့ RKE အနေနဲ့ကလည်း Rocky Project ပေါ့နော်လုံးဝရှုံးနေလို့မရတော့ရှုံးနေသွားရတယ်ဒီ tournament ကနေပြီးတော့ဖားမယ်လောက်ကတော့ပါဗျအဲ့တော့ဒါ banning face လေးပြီးသွားပြီဆိုတော့ draft ကတော့စတင်လို့လာခဲ့ပြီဒီက Azuri ရဲ့ Baron Lane ကနည်းနည်းလေးရန်ဖို့မှလည်းတွားပြီးတော့ controlling လုပ်လို့ရတယ်ဆိုပေမဲ့ Quip နဲ့ကြက်နေပေါ့နော်နည်းနည်းလေး playing style လေး different ဖြစ်နေရလို့မြင်နေပြီးတော့တိရတိုင်းပဲဒါ Dynasty တို့ပြီးလို့ရှိရင် Impe တို့ Kosi တို့ playing style ဒါတင်းစောင့်နေကြတင်းနေမတူပဲတမူထူးကြလေးရှိရပေါ့နော်ကိုစီဆိုလို့ရှိရင်ဒါ family speed ပြည့်ဝယူမှာဗတယ်ကို join တာမျိုးတွေဒါမှမဟုတ်3 man နဲ့ဗတယ်လိုက်ဆိုင်ပြီးတော့2 man ကဒီမှာဘယ်လိုပြောရမလဲကန်ကင်းလုံးနေရပြီအဲ့လိုမျိုးပုံစံမျိုးစုံရှိတာကို Rocky Project အနေနဲ့ against ဖို့တော့ကနည်းနည်းလေးခတ်နေရအဲ့တော့ဒါဆက်ကလည်းလွတ်နေတဲ့အနေထားမှာတော့ Fervent Esports အနေနဲ့ဆက်ကိုတော့ fast pace မှာပဲသူတို့အနေနဲ့လုံးဝဒါပစ်လိုက်ပြီပေါ့နော်အဲ့နောက်မှာတော့ Rocky Project သူတို့ဆန်နာတော့ပြန်ပြီးရထားသေးရဆိုတော့ဆန်နာခါလီကို drop များထွက်လာမလားဒါမှမဟုတ်ဆန်နာ Gragas ဆန်နာ May fight ကြိုက်တာတော့လုံးလို့ရနေသေးရဲ့ဗျဆန်နာနုတွေပါလေရှိရဆန်နာကတော့လုံးဝ fight ဟို pit rate ပေါ့နော်ဒါမှလုံးဝ 100% win rate ပြပြီးတော့လေလွတ်နေသေး Jace ဒီပါရလည်းရှိသေးတယ်ဆိုတော့ဒီပွဲမှာတော့ Jace နဲ့ဆန်နာဘယ်လောက်ထိလုံးလုံးမလဲပြီးတော့လေကာဗွန်ရဲ့ဆန်နာဆိုရင်လည်းဘယ်လောက်ထိ lane maintain ကင်းတွေကောင်းမလဲခုနလိုမျိုး game နံပါတ်1 Fervent Esports ဆော့ဝါတယ်လို့မျိုးပဲ lane maintain ကင်းကောင်းနဲ့ဆော့နိုင်မလားဆိုတာလေတစ်ချက်တော့ကြည့်ရမယ်ပြီးတော့လေ Fervent Esports ဘက်ကဆက်ပြီးတော့ပဲပစ်ထားတာ Zig တို့ဘာတို့ပစ်ထား Zig ဆက်အဲ့လို flow တစ်ခုတော့ရှိမယ်ဆက်ကလည်းနတ်တော့နတ်ထားပြီမဲ့ခုချီရင်ဒီ tournament မှာတော်တော်လေးကိုတုံးနေတဲ့အနေအထားတစ်ခုမှာတန်ကီပြီးနေပါတယ်ဆိုတော့တော်တော်လေးကိုတော့ကောင်းတယ်ပြီးတော့လေ Zig ရဲ့ပုံ damage ကြီးပါရင် AP ဆော့လို့ရတယ်လို့မျိုး mid လဲတစ်ချက်တော့ဆော့ကြည့်ရသေးရဲ့ဗျကြိုက်တယ်လို့မိုက်တာတော့လုံးလို့ရနေသေးရဲ့ဗောနော်အဲ့ချိန်မှာတော့ Zig တော့ပြန်ပြီးရတာဆို Rocky Project ဘက်က pick ကနည်းနည်းများလောကတော့ကြီးနေဆိုတာထပ်ပေါ့သူတို့အနေနဲ့ဒါမတာချန်ပီယံ2ကောင်လို့ရထားသေးရဲ့အဲ့တော့ဒါ Fervent Esports အနေနဲ့ကတော့သူတို့ Gali ကိုထပ်ပြီးတော့ခွင့်မပြုတော့ဘူးဆိုတော့ Gragas ကိုတော့ရွေးချယ်ရတော့မယ်အနေထားမှာတော့ရှိရဲ့အဲ့တော့ Sana Gragas Sana Gali ကိုတွေ့ရတော့ Sana Gali ကိုတွေ့ရတော့ဒါ best partner ဖြစ်တယ်ဆိုပေမဲ့ဒီချိန်မှာလုံးဝကိုဆန္ဒနဲ့တွေ့ဘူးတော့တယောက်ယောက်ကိုသူတို့လုံးဝမပစ်သေးဘူးဗျာအဲ့တော့ Olaf ကိုပဲထပ်ပြီးရွေးချယ်ထားနေတယ်ပဲ Juran တွေ Suck ရဲ့
ဒါ crown control အောက်ကနေပြီးတော့ယုံချက်ချက်အနေနဲ့ယုံထောက်မယ်ပေါ့နော်ပြီးတော့ဒါသူ့ရဲ့ Olaf ကလည်းပဲတကယ် strong တဲ့ Olaf ဆိုတော့ကျွန်တော်တို့ရှေ့ပွဲစဉ်တွေမှာတော့ဒါတက်တည်ရပြခဲ့ပြီးဗျဘက်ကလည်းကျွန်တော်တို့ AP ဆော့မယ်လို့တော့ထင်နေတဲ့ပုံပဲပေါ့အကာလီဒီဘိုင်ရဲ့ထပ်ပြီးတော့ပိတ်ထားသေးတယ်ဒီကတော့ Olaf နဲ့ဆန်နာတပေါက်ကလိန်လုံးမင်းနေကောင်းကောင်းလုံးလို့တော့ရတယ်ဗျပြီးတော့လေ CCA မျိုးတွေပါရတယ်တော်တော်လေးကိုအဆင်ပြေတဲ့တဲမှာတော့ပါတယ်ဂါလီယိုတို့ဂျူဘတ်နေပါရောလေကောင်းကောင်းကြီးနိုင်တဲ့တဲမှာလည်းပါတယ်ဘက်ကတော့ Diana တွေပါပဲဆက်ပြီးတော့ဘန်နိုင်တယ်ခုနကတော့ Eugene အနေနဲ့ Diana တွေပါပက်သွားပြီမယ်နဲ့သူ Diana အဲ့လောက်ထိ damage အောက်ဖို့ထင်သလောက်မထွက်ခဲ့တော့သူတို့ဒီပွဲမှာထပ်ပြီးပေးရမယ်ဆိုလို့ရှိရင်ကနည်းနည်းလေးပြဿနာတော့တက်သွားနိုင်တယ်ဆိုတော့ဘန်ထားတယ်ဗျ playing style က different ဖြစ်နေရပေါ့နော်ဒါတော်တော်များဖိလစ်ပင်းတင်းနေနဲ့ battle ကိုလိုက်ဆိုင်တလို့မျိုးပဲတစ်ဖက်မှာလည်းပဲ lane control တပြိုင်တည်းလုပ်နေရဆိုတော့သူတို့ playing style against လုပ်ဖို့တော့နည်းနည်းလေးဒီချိန်မှာတော့ Rocky Project တော့ကတော့ခတ်နေတယ်ဒါပေမဲ့သူတို့အနေနဲ့လည်း draft မှာပြန်ဖြည့်ပြဖို့ကြိုးစားနေရတော့တိတာပဲ Olaf နဲ့ဒီဘက်က controlling တွေကို Q side ကြမလို့လို့ဆိုမှစနာနဲ့ကိုမို့တွေ fight နုပဲကြံတော့မှာဗျဒါပေမဲ့သူတို့လည်းရွေးချယ်တာ Garan ဆိုတော့တကယ်ရောအဆင်ပြေပါမလားဆိုတော့မေးစရာမေးခွန်းတွေကရှိလာခဲ့ပြီလုံးဝဟိုဒီချိန်ထိကို AP damage မပါသေးဘူးအဲ့ဒါတော့နည်းနည်းလေးပြဿနာဖြစ်လာနိုင်တယ်ဆိုပေမဲ့ ABC type မျိုး champion တွေတွားလိုက်လို့ရှိရင်လေဟိုတန်ကီတော့အရင်ဖြစ်နိုင်တော့မှာတော့မဟုတ်ဘူးပွင့်လေးပြောလို့ရှိရင်Dragon Lane မှာစနာနဲ့ဒီလိုမျိုးဂါလီယိုတွေတွဲကြရဲဆိုတာ damage အောက်ဖို့လည်းပေးနိုင်တယ်လေရိုမီကန်ကင်းတော့လည်းကောင်းတယ်ဒီလိုမျိုးတွေအတွက်ကြောင့်မလို့ဒါရွေးချယ်ကြရဆိုပေမဲ့အခုချိန်ဒီတော့ Gragas ကောဒီဂါလီယိုလက်လွတ်လိုက်ရပြီဆိုတော့Rocky Project ဘာများထပ်ပြီးရွေးချယ်ဦးမလဲ Fervent Esports အနေနဲ့ rank ကတော့ရွေးချယ်တာမတည်ဘူးတေချာပေါ်ပဲ quick get rank ကပေါ့သူနေလဲ assassin တိုက် champion မျိုးတွေပစ်တာလည်းများတယ်တစ်ဖက်ခါစစ်တွေပါပစ်ထားတော့ရွေးချယ်စရာကတော့ rank တောင်အောင်ပဲကြံတော့မယ်ဆိုတော့ဒီပွဲမှာတော့ rank ကဘယ်လောက်ထိလုတ်ဖြစ်မလဲပေါ့နော်ဒီတစ်ဖက်ကလည်းခုနပြောသွားသလိုပဲ Rocky Project ဘက်က AB damage တော်တော်လိုနေတဲ့တကောင်းမှအခုတိမပါသေးတဲ့အနေအထားမျိုးမှာဟိုတိုင်ကီပစ်လိုက်မယ်ဆိုလို့ရှိရင်ကလည်း damage အောက်ဖို့ enough မဖြစ်မဲ့ပြဿနာကလည်းရှိအောင်မယ်မဟုတ်ဘဲနဲ့ဒီတိုင်း source support APC ထုတ်လိုက်လို့ APC ထုတ်လိုက်မယ်ဆိုလို့ရှိရင်ကလည်းနည်းနည်းလေးရှေ့က front line မှာပြဿနာတက်သွားနိုင်တယ်အနေထားတော့ရှိမယ်ဒီလိုချင်းမျိုး Rocky Project ဘက်ကဘယ် champion ပစ်ပြီးဆုံးဖြတ်သွားမလဲပေါ့နော်အဲချက်တော့ကြည့်အောင်ပါဟာအဲ့တော့ထင်တာတော့ Garan နဲ့ Sana ပဲတလိမ့်သွားမယ်ပေါ့နော်ကျွန်တော်မရတော့ SK ဟာကနေဟင်းကနေဖြစ်နေပြီဒီမှာထုတ်လိုက်တာ Revenge အဲ့တော့ဟာကနေဟင်းကနေဖြစ်သွားတဲ့ pit တွေပေါ့နော်ကဲဘာဖြစ်ပါ Fervent Esports အနေနဲ့ကတော့ vein မှာထပ်ပြီးယူထားရဆိုတော့ Zig ကတော့မဖြစ်ဖို့တော့များသွားပြီ Galio support တိုက်ပဲသွားမလားတော့မပြောတတ်သေးGalio support တိုက်ဒါမှမဟုတ်ရှင် mid လည်းဖြစ်နိုင်သေးရဲ့ပြီးတော့ဒီ set ကိုလည်းပဲ support ဆော့လို့ရနေတဲ့ဒီထားဆိုတော့Drag ကတော့စိတ်ဝင်စားဖို့တော်တော်ကောင်းတော့အမှန်ပဲဘာလို့လို့ရနေသေးရဲ့ဆိုပေမဲ့ဂါလီယိုသာမစ်လိုက်မယ်ဆိုလို့ရှိရင်ဒီစစ်ကသွားပြလေရနည်းနည်းပျောက်သွားလိမ့်မယ်အဲ့ဆိုလို့ရှိရင်တို့ပြန်ပြီးတော့ဒီ vein ကို brown lane သွားပြီးရင်ဒီစစ်ကို APC ပြန်ဆော့အဲ့လိုဆော့လို့လည်းရနေသေးရဲ့မဟုတ်လေ zig support တွေပါကြီးကလည်းနည်းနည်းတော့လှုပ်ရတော့ရသေးရဲ့ပေါ့နော်ဒါပေမဲ့တစ်ဖက်ကစိတ်ပူတာ Rocky Project ဘက်က Drag ကိုစိတ်ပူတာပေါ့နော်လုံးဝ fighter ၄កောင် flow လို့တောင်ပြောလို့ရတယ်ပေါ့နော်ဒါပေမဲ့လေ AP damage ကမပါနေတဲ့ပြဿနာတော်တော်လေးတော့စိုးမယ်ပြီးတော့လေseriously Fervent Esports Kosi make second နဲ့သွားပြီးတော့ပဲပေါ့နော် Galio support နဲ့အတူပဲ Zig ကိုတော့ကျွန်တော် ABC တိုက်ဆော့မဲ့ပြေမှာ vein ချန်ငယ်ဆော့မှာဗျစိတ်ဝင်စားဖို့တော်တော်ကောင်းတယ်ဟာရသူတို့ကတော့တော်တော်လေးကိုတော့ drag assign နေတော့ဒီ game ထဲမှာ2တော့အပြီးဘယ်လိုပြောရမလဲဖြတ်ဖို့တော့ကြံနေတဲ့အနေထားမှာတော့ကျွန်တော် game ထဲမှာ2 in game ထဲမှာပဲကျွန်တော်ပြန်တွေးကြပါမယ်ဗျတွေးကြပါမယ်ဗျကဲအဲ့တော့အားလုံးပဲစောင့်မျှော်နေကြတဲ့ Fervent Esports vs Rocky Project တို့ရဲ့ကျွန်တော်တို့ game number 2ပွဲစဉ်လေးကတော့စတင်လာခဲ့တာနဲ့အညီပဲပေါ့နော်ဒီချိန်မှာတော့ Azuri အနေနဲ့ကတော့ vein ဖြစ်သွားပြီးတော့ပဲဒါ quit အနေနဲ့ကတော့သူ့အနေနဲ့တော့ jungle တွေတော့တစ်ချက်တော့သွားအောင်ပဲပေါ့နော် vein jungle မဟုတ်ဘဲနဲ့ ranker jungle ပဲအဲ့တော့ Azuri ရဲ့ပွင့်လေးပြော vein ဒါကလည်းဘယ်လင်းကိုသွားမလဲဆိုတော့နည်းနည်းတော့စိတ်ဝင်စားဖို့တော့ကောင်းနေသေးတယ်သူတို့အနေနဲ့ဒီချိန်မှာတော့လာပြီးတော့ပဲ Dragon Lane မှာရှိနေသေးတယ်ဆိုတော့ require ဘာတွေပြန်ခေါ်ပြီးတော့ lane changes တွေလုပ်ဖို့တော့ကြိုးစားနေပြီဗျvein forum သွားမှာတော့ထင်တယ် vein forum ဘာလို့သွားဖို့တော့မရတယ်ဗျဒီကတော့ဒီမှာတော့နည်းနည်းစိတ်ဝင်စားဖို့ကောင်းလာကိုစီနေတဲ့ set ကို mid အနေနဲ့ဆော့လိုက်တော့ဒီဘက်ကဖြစ်သွားတာက Galio နဲ့ Zig နဲ့ Duo Lane ဖြစ်သွားတယ် Galio Zig Duo နဲ့အမှန်တမ်းပြောရမယ်ဆိုရင်အဆင်ပြေရဟိုတဲ့ပို့ပြီးတော့ဒီဘက်က Garan Center တက်ပို့ပြီးတော့အဆင်ပြေသူတို့အနေနဲ့ပုံတမ်းမိတ်ကောင်းကောင်းပေးလို့ရတယ်လို့ပဲ Wins of War နေပါနေတယ် Minion Wave ကိုဖြည့်ရှင်းလို့လည်းကြားရရတယ် Just Ban play တော့လွဲသွားပြီဆိုရင်တော့ Arcade fan ပေါ့နည်းနည်းတော့နားတယ်ဗျဒါပေမဲ့တစ်ဖက်က H-Lee ရှေ့မှာကောင်းကောင်းတန်ကီပေးထားနိုင်သေးရဆိုရင်တော့မတော့ Diana ကိုသူပြန်ဖြဲဖို့တော့ကျိုးသားနေသေးတယ်ဒါပေမဲ့3ထားမှာ in ပေးရပေးမဲ့ဒါ Wins of War damage နဲ့ Diana ကထွက်လာမယ်ဘောင်စင်မှု damage အောက်ဘက Arcade fan 1တော်တော်အားလီမှာတော့လုံးဝနိုင်မဲတော့ဖြစ်နေဦးမှာပဲဒါပေမဲ့သူ့မှာတော့ root တွေ heal တွေရှိနေသေးရဆိုပြန်ပြီးတော့မေးလို့ရနေသေးရတော့အမှန်ပဲဗျ
လူပြောချက်ဘက်ကတော့နည်းနည်းတော့သူတေချာလေးတော့အာလီဂိမ်းမိုင်းဆော့နေတဲ့အနေထားမျိုးတော့ရှိပြီးတော့လေကျွန်တော်တို့ H Lee အနေနဲ့ current တေချာဆော့နေပေါ့ဘာမှချက်ကြည့်မှဆိုရှင် Range Champion နဲ့ Melee Champion ပြဿနာတော့တက်နေရန်ပုံမှာတော့3ချက် passive နဲ့တော့လိုက်တော့ညှော်နေတဲ့အနေထားမှာတော့ Honey Fruit တွေပါတော့ပြေးပြီးတော့ပစားလိုက်ရတဲ့အနေထားပဲ Azuri အနေနဲ့လည်း Vein Baron ဆော့တဲ့အနေထားတစ်ခုမှာတစ်ခါကရန်ပုံမှာနေနည်းလေးဖြည့်ရှင်းရခတ်တဲ့အနေထားတစ်ခုတော့ဖြစ်နေပြီဗျဒါ Melee vs Range Champion ကြားရတဲ့ different လေးဖြစ်နေရလေးရောရှိနေသေးတယ်ပေါ့ကြက်နေနေရော jungle ရထွက်လာပြီးတော့ပဲသူ့အနေနဲ့ကတော့ဒါ risk ကိုရစတင်ပြီးစားတုံးနေတယ်လို့မျိုးပဲပုံမှန်လည်းပဲ quit နေတဲ့ risk ကတာတော့စားတုံးလို့တော့ဒါပြီးတော့ပြီးသွားရပေါ့နော်သူ့အနေနဲ့ဒီရန်ပုံပေါ်တစ်ချက်ကမ်းပေါ်ကြည့်တော့ကြည့်နေသေးရဆိုရင်တော့မှရောင်းမှာတော်တော်လေးတော့တွေးရတော့နဲနေသေးရဗျအဲ့တော့ပွင့်လင်းပြောရင်ဒီ Bowling ရဲ့ match situation အရာကိုက Azuri အနေနဲ့ပို့ပြီးတော့ပေါ့နော်ဒီသူ့ကိုဒါ stand ပေးနိုင်ကြီး chance ကပိုပြီးများနေရဆိုတော့သူ record ခေါ်လိုက်တာတော်တော်လေးမှန်ကန်တဲ့ decision making လို့ပြောလို့ရတယ်ဗျဒီမှာပါလေကျွန်တော် view လေးကိုကြည့်မှဆိုလို့ရှိရင် H Lee အနေနဲ့ကောင်းကောင်းကြီးမာပေးနေလို့ရတယ်လို့ပြောနောက်ကတော့ကျွန်တော် fan boy အနေနဲ့က Rudy ပါနေတစ်ဖက်က DND ကိုတော့လိုက်တော့ညှောရသေးပဲဒါပေမဲ့တစ်ဖက်က full damage ထိပေးလို့ရတဲ့ champion ဆိုတော့ तू ကပို့ပြီးတော့နောက်က back line မှာပို့ပြီးနာနေတယ်လို့မျိုးတော့ဖြစ်နေပြီမဲမှာလဲ Jage နဲ့တစ်ဖက်က set နဲ့ဆိုတော့ Jage ကတော့ဘာပဲဖြစ် range နဲ့ပြစ်လို့ရတဲ့အနေထားတစ်ခုမှာတော့ early game မှာ set ကတော့အဲ့လောက်ကြီးတော့ဖြစ်အောင်မှလုံးဖြစ်အောင်မှတော့မဟုတ်သေးပေမဲ့သူ့အနေနဲ့ဟိုလုံးဝ hate maker healing effect တွေဘာကြီးလည်းရှိပြီးတော့တစ်ဖက်က Jage ကိုကောင်းကောင်းကြီးတော့ရှင်ထိန်းနေတဲ့အနေထားတစ်ခုတော့ရှိမယ်ပြီးတော့လဲဒီချိန်တစ်ခုမှာဂျန်ဂိမ်းအနေနဲ့ကလည်းလိန်ရိုမန်လိန်ကန်ကမလုပ်သေးဘူးလို့လည်းပြောလို့ရတယ်ပွဲချင်းအောင်2မိနစ်ခွဲရောက်ရှိလာတဲ့အနေထားတစ်ခုမှာတော့ဂျန်ဂိမ်းရဲ့လိန်ရိုမန်လိန်ကန်တစ်ခုတော့သူတို့အနေနဲ့တေချာပေါ့လိုအပ်နေတာဂျန်ဂယ်ကြီးကလေဒါ farming ယူမဲ့ဒါဂျန်ဂယ် type တွေပေါ့နော်ဒါ core type တွေဆိုတော့သူတို့အနေနဲ့ကတော့ဒါ farming space ကိုပဲဒီချိန်မှာဦးစားပေးနေသေးရဲ့ဗျအဲ့တော့ Rocky Project ဘက်က drive ကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့စနာနဲ့တူပဲ Garan တွေပါနေတဲ့အနေထားသူတို့ legging သွားချင်တာ legging သွားမှာမှန်ပေမဲ့တခြားကြည့်ရမှာတခုက Fervent Esports ဘက်က champion တွေကိုတော့ legging မှာ share strong မဲ့ champion တွေကြီးပဲဗျအဲ့တော့ Azuri တို့လို quit တို့လိုဒါ legging ရောက်လာတဲ့မြဒီဘက်က Arcade fan boy စနာတို့တစ်ချက်ပဲပြကုတ်နိုင်တဲ့စွမ်းဟိုဘယ်လိုပြောရမလဲဟို chance ကလည်းရှိနေသေးတယ်ဆိုတော့ထိတ်ခဲလုံးဝရမယ်မဂိမ်းတိုင်းကတခုမှဖြတ်မှာပဲရမယ်။ပြောနေနေမှာဂျူးရဆွဲပြီးတော့ပဲဂျမာစီယန် Justice လန်ထောင်းပေမဲ့လည်း Megan Inferno ဘုံရဲ့ damage နဲ့အတူပဲတစ်ဖက်ကတော့ H Lee နဲ့လည်းပျောက်ဆုံးသွားခဲ့တယ်တစ်ဖက်ကလည်း fan boy ကတော့ light တော့ညှောနေ DND အနေနဲ့တော့တော်တော်လေး AP damage ထိများနေတဲ့အနေအထားတစ်ခုမှာတော့ flap 3ပြီးတော့ပဲတစ်ဖက်က fan boy နဲ့ပြန်ထွက်သွားရရတယ်ဗျ။ဒါ summoner တစ်ခုကတော့မကုံတင်မဲနဲ့ကုံသွားရအဲ့တော့မှလည်းပဲခွင့်နေနေတာဟိုဘက်ကနေပြီးကတိုးလေးတော့သူပြန်ရောက်လာသေးရဆိုပေမဲ့ဒါမမီတော့ဘူးဆိုတော့တိရဗျအဲ့တော့executor လေးတော့ fan boy အနေနဲ့တော့ထည့်ထားသေးပါပဲသူဒါ early mode damage output လေးနည်းနည်းတော့ပေးခြင်းနဲ့ပုံစံမှာတော့ရှိတယ်အဲ့တော့ champion k 1/0 နောက် 1k လောက်ထိတော့ Fervent Esports ဘက်ကတော့အတားကြီးတော့ရနေသေးရပေါ့နော်အဲ့တော့ပွင့်လင်းပြော Fervent Esports draft ကနည်းနည်းလေးဖတ်တယ်ကို separate လုပ်လို့ကောင်းသလိုမျိုးပဲ initiate လုပ်လို့လည်းကောင်းနေတယ်ဒါပေမဲ့Rocky Project ဘက်ကတော့ချက်ကောင်းတိုးပြီးတော့ဒါမှမဟုတ်ပေးနိုင်ဖို့ပဲခဲလောက်ကမှာဗျဟုတ်တယ်3နှစ်တော့ broken win နေနေပါရင်လိုက်ညှော်ပေးမှာအဓိကတော့ချက်နေတဲ့ခြုံထဲမှာဒီဘက်က Fervent Esports ဘက်ကဝက်ကြီးထောင်ထားတဲ့အနေထားတို့သူမြင်နေရတယ်ရှေ့ကိုဆက်မတိုးဘဲနဲ့ကောင်းကောင်းစိတ်ပလေးဆော့တဲ့အနေထားတို့မှာလိန်လိုမင်းနေနဲ့ဖေးဝါးရလို့ပြောလို့ဒီချီတစ်ခုကတော့ Fervent Esports ဘက်ကတော့ cloud rate ကိုယူဆောင်ပြီးတော့ပဲဒီဘက်က Rocky Project အနေနဲ့ဒီ rate ကိုယူပြီးတော့ early game မှာလိန်လိုမင်းနေ sorry နည်းနည်းလေး lane position လေးပါလေးကိုတော့သူတို့လုံးမဲ့ပုံစံမှာတော့ရှိတယ်ဗျ H Lee အနေနဲ့ကလည်း mid မှာတော့ဒါ lane position တော့တစ်ချက်သွားလို့နေရင်းနဲ့မှာ rift battle တော့တစ်ချက်တော့သွားကြည့်ပေးအောင်မယ်ပေါ့နော်အဲ့တော့ rift ကတော့ trade သွားပြီ objective တွေ trade ပြီဆိုရင်တော့ lane ပေါ်မှာပဲပြန်နေပြီးတော့ပဲဒါ lane position တွေပါတော့ပြန်ပြီးလုံးမှာအမှန်ပဲအဲ့တော့မှတော့ဒါကျွန်တော် fan point မှာရောက်လာတယ်ဗျအော် stand နဲ့တော့ထောင်ပြေးကတ်ထားရဲဆိုမှ Azuri တော့ရိုင်းတော့လွယ်မှာတော့မဟုတ်ဗျ rift ချပြီးတော့ပဲသူတို့နဲ့ brown lane ကိုမရမကလိုရင်းနေဆိုမှနောက်ကနေပြီး back 3កောနှစ်ကောင်တိတိကျလာပြီဆို 3v3 ဖတ်တယ်တခုကျွန်တော်တို့မြင်ရတော့မယ်ဗျဟုတ်တယ်ဘေးနားမှာ Ragnarok ဖွင့်တာပဲဒါမဲ့တော်တော်လေးကိုနားတဲ့အနေထားတစ်ခုမှတော့တောက်လျှောက်ကတော့ light တော့မေးချက်ဘုံတစ်ချက်နဲ့ပဲတစ်ဖက်ကတော့ပျောက်ဆုံးသွားခဲ့တယ်နောက်မှလည်း hero under back ကကြပြီးတော့ပဲ DND နဲ့ double kill ရရှိသွားတယ်သူကပုတ် damage ကြီးကတော်တော်ဆိုးဆိုးပဲဗျဝါ DND နဲ့ double kill ရရှိသွားပြီ H Lee ကထပ်ပြီးတော့မေးအောင်မယ် Jura control လှတယ်ဗျနောက်ကနေပြီးတော့လည်း Azuri ပေးနေ damage output ကို H Lee ဘလို့မှမခံနိုင်သေးဘူးဒီကဒီလိုမျိုး tanky champion ရဲ့အတွက် Azuri ရဲ့ vein ကတော့လုံးဝနိုင်မဲပဲပေါ့နော်အဲ့တော့မှ DND အနေနဲ့ကလည်းအားလီမှာ champion K ရသွားပြီလူတဲ့ echo သူကိုယ်ပါလာတဲ့အနေထားဆိုတော့ဒါ damage output ကတော့အများကြီးပေးနိုင်နေတာတော့မထူးဆန်းပဲပြောရမယ်ဗျာ Rocky Project နည်းနည်းလေးတော့ဒီ play found လေးကပြတ်နေတဲ့ပုံစံမှာတော့ရှိတယ်ကိုစီကတော့သူ့ရဲ့ဒါသူတို့ found အတိုင်းပဲပေါ့နော် lane မှာတော့လုံးဝ free fight ယူမယ် target position လုပ်မယ်ကျန်တဲ့၄ယောက်နဲ့ပဲသူတို့ battle ကိုရအောင်လိုက်ဆိုင်ပါဆိုင်နိုင်တဲ့အားလေသူတို့မှာရှိနေတယ်ပေါ့နော်ဆိုင်နိုင်တဲ့အနေထားလေးရှိနေဆိုတော့ဒါ Fervent Esports နဲ့ကိုစီကိုထပ်ပြီးတော့ပဲသူတို့အနေနဲ့ free fight တွေပေးပြီးတော့ဒါ Rocky Project 4v5 battle တွေ 4v3 battle တွေလိုက်ပြီးတော့ဆိုင်မဲ့အနေထားမှာတော့ရှိနေပါသေးတယ်ပြီးတော့လေဒီခါမှာတော့ Azuri အနေနဲ့တော့ BRK ပါလာပြီဆိုတော့ခုန BRK မှာပါတော့မှ damage ရောက်ဖို့တော်တော်ထွက်နေတဲ့အနေထားတခု BRK ပါလာတော့တော်တော်လေးကိုတော့ပြဿနာတက်လာနေတဲ့ဒီအနေထားပေါ့နော်ဒီကလည်း damage အောက်ဖို့တီလာနှစ်ကောင်ကအိုင်လန်တစ်ခွက်ပြီးသွားတဲ့အနေထားမှာတော့ပြဿနာတော့တက်လာနေတယ်ဒီဘက်ကတော့ကျွန်တော် fighter ၄ကောင်လောက်ကတော့ကျွန်တော် Black Cleaver တစ်ချောင်း first side နဲ့ရင်သွားရတဲ့အနေထားမှာတော့ဒီဘက်က tanky ကောင်တွေဖြစ်တဲ့ကျွန်တော်တို့ Galio တို့ဘာလို့ကတော့နင်းတော့ပြဿနာတော့တက်လာနေပြီပြီးအဓိကတော့ဆက်ကိုကောင်းတာပေါ့သူတို့အနေနဲ့ Black Cleaver ကိုသွားရတယ်လို့လည်းယူဆ
လို့တော့ကြာပြီဗျပြီးတော့လေ Black Cleaver ၄ချောင်းနဲ့ပေါ့နော်တော်တော့စိတ်ဝင်စားဖို့တော့ကောင်းတယ်ဗျဒီ champion တွေကလည်း Black Cleaver ထည့်ရတဲ့ type တွေပဲဆိုပေမဲ့လည်းပဲ X-Lee ကတော့နည်းနည်းလေး tanky base တော့တွားဖို့တော့လိုမယ်လို့တော့ထင်တယ်သူ့အနေနဲ့ဒီကနည်းနည်းလေးဗတ်ထဲမှာ initiate မှာဆိုမာပေးဖို့လည်းလိုနေသေးရပေါ့နော်အဲ့တော့ Black Cleaver ၄ချောင်းနဲ့ကတော့ဒါနည်းနည်းတော့သူတို့เนี่ย damage output ကိုအများကြီးပေးရနေနေထားမှာပေါ်ရန်ပုံမှာပြဿနာတော့စပြီးတော့တက်နေပြီဗျဟုတ်တယ်ရန်ပုံမှာတော့ဒီကြပါပဲ3ယောက်1ယောက်ကန်ခံလိုက်ရတဲ့နေထားမှာတော့သူကတော့ပေးလိုက်ပြီးတော့လေ Brown Lane T1 မှာဆက်ပေးလိုက်တဲ့နေထားတစ်ခုကတော့တစ်ဖက်က Rookie Project Ali Game ပိုင်းကတော့တော်တော်လေး play style ဘက်ကတော့နေတဖြည်းဖြည်းနဲ့သူတို့ဘက်ကတာရင်တာလိုမျိုးဖိကစားလာတာတဖြည်းဖြည်းမတိတာပဲမဲ့လေဟို main game တိုင်းမဲ့တစ်ခုမှာတော့သူတို့တိတာလာမဲ့နေထားကလည်းရှိရပြီးတစ်ဖက်ကလည်း Rubber ဒီပါကိုပေးပြီးတော့ပဲကြက်ကတော့ကြက်ကတော့ Ragnarok ဖွင့်ပြီးတော့ပဲပြေးကြည့်မယ်တစ်ဖက်က Azuri ရဲ့ damage ကတော့တော်တော်လေးနာနေနေထားဗျဒီမှာလည်း Ace Lee ကောင်းတော့ပြီးကြိုးစားကြတယ် damage အပုတ်အနက်တော့မဖြစ်ဘူးမကအေဗာနဲ့ဘောပြန်ပြီးကြလောက်မယ်ဒီမှာ Ace Lee နဲ့ကိုယ့်ရဲ့ damage တစ်ချောင်းမှာကြောက်သွားတယ်ဒီဘက်ကဒါပြေးပြီးကိုယ်တော်တော်လေးနားတယ်ဆိုရင်ဒီဘက်ကကိုယ် Trevor K player တဲ့ A တဲ့ပြန်ပြီးသုံးမယ်အစင်တော့မပြေသေးဘူးဆိုမှ Champion K တကောင်တော့ပြန်ပြီးတော့ရတာသေးတယ်ပါပဲအဲနောက်မှာတော့ဒါဘာမှတော့ဆက်ပြီးတော့မလုံနိုင်တော့ဘဲနဲ့ပဲ Champion K 2v2 တော့ trade သွားသေးရဗျာကိုစီကတော့ဒီချိန်မှာလုံးဝ free fire နေရတဲ့ direct position တွေတော့တောက်လျှောက်တော့လုံနေသေးရပေါ့နော်သူတို့အပေါ်မှာတော့ဗလဲဆိုင်လိုက်တာတော့ဒီကတော့ကိုစီကိုတော့တယောက်မှထိန်ကြည့်ပေးမဲ့လူမရှိဘူးသူအနေနဲ့ Dragon Lane မှာ fan လိုက် Main Lane မှာ fan လိုက်နေတော့ရောက်သေးဘူး AC ပဲ free fire မင်းပေါ့နော်ချင်းလင်းပေါ့နော်ဟိုလေဗတ်တယ်ဟိုက4ယောက်5ယောက်ပဲလိုက်ဆိုင်နေတယ်ကိုစီကလေပို့ရှေ့မဲ့တယောက်တည်းရှေ့လေးလုံနေတဲ့နေတာတခုတော့ရှိမယ်ဖက်ကလည်းဟိုဒီတစ်ခါမှာတော့ Santa အနေနဲ့ executioner calling နေပါအဓိကတော့ Black Cleaver ပဲထပ်သွားမလားပေါ့နော် Black Cleaver 5ချောင်းမြန်သွားမလားစိတ်ဝင်စားဖို့တော့ကောင်းတယ်ပေါ့နော် item big itemization တွေတော်တော်စိတ်ဝင်စားဖို့ကောင်းလာပြီဆိုရင်နောက်မှာတော့ဒါလေဂိမ်းလေးတော့တစ်ချက်တော့မေဂိမ်းလေးတော့တစ်ချက်တော့စောင့်ကြည့်ရအောင်မယ်ဘာပဲနေစနာအနေနဲ့ကလည်းကျွန်တော်စိုးလေးရနေရလေးရပဲမစိုးပဲပြောရမယ်ပြီးတော့ Infe ရဲ့ Duran Control ကြက်အနေနဲ့ဖြီနိုင်သေးရဆိုတော့ဒါနောက်ထပ် item တစ်ချောင်းလောက်ထပ်ထွက်လို့ရှိရင်တော့ကြက်အနေနဲ့လေဒီဘက်ကရိုက်နည်းနည်းလေးတော့ရိုက်နိုင်အောင်ပဲပေါ့နော်ဟောလေကျွန်တော်မင်းမာလည်းရတဲ့ကောင်ဖက်ချင်တယ်ဟမ်းမနဲ့ပြေးပြီးတော့ဂျူးကဆုပ်ပေးတာနောက်မှ Ragnarok ဖင်ပြီးတောင်းလျှောက်ကိုရိုက်တာအင်ပေးတော်တော်နားနေပြီဘေးနားမှာ Mega Infer တစ်ပုတ်ခေါင်းလို့ထိပြီမအဲ့လောက်တော့မသေးတော့နောက်မှတော့ကိုယ့်ကိုတောင်းလျှောက်ကိုတော့လိုက်တော့မေးနေနေတာမှာ Santa ရဲ့ Shadow နဲ့လိုက်တော့မေးချင်ဘေးနားမှာလည်းကိုစီနေနဲ့တော့ Blue တော့ပြစ်နေပြီဆိုတော့ Show Stopper ပြေးပြီးတော့ဖန်9ယောက်တယောက်ကြားထဲမှာတော့ဘေးနားမှာတော့ကိုယ့်ကတော့တောင်းလျှောက်ကို back line ကိုပြေးကြည့်ပြီးတာတော်တော်လေးကိုနားတယ်ခြုံနေနေလိုက်ကုတ်တာနှစ်ကောင်တော့ရချင်ပြီပဲသူ့အနေနဲ့ပြန်ပေးလိုက်ပြန်ဗျ။ Azuri နဲ့ final ဟောဖွင့်ပြီးတော့အကုန်လုံးလိုက်ပြဖို့တော့ကြိုးစားနေတယ် Ace Lee ပြန်ပြီးတော့သူပြေးလာတယ်ဒါပေမဲ့မကြောက် Azuri လုံးဝဖြစ်နေပြီဗျ။တော်ဖြစ်နေတဲ့နောက်မှာ Ace Lee တယောက်တော့ပြန်ပြီးရတယ်ဆိုမှရန်ပေါ်မှာလည်း broken win 3စင်းနဲ့တူပဲဒါ forward လောက်သွားတည်ရပေါ့တော့နောက်ပြီးထပ်ထရုံပဲဒီဘက်မှာတော့ဒါအယူချင်းပြန်ပြီးရမလားဆိုမှ short play တစ်ချက်အောက်မှာတော့ပြန်ပြီးတော့ဒီဘက်ကကျွန်တော် Diane ကိုရတယ်တည်ဗျ Azuri ထားရတဲ့ဒီဘက်ဝင်ပြီး dive ပြီးတော့ပဲတက်ပြီးဆိုရင်နောက်မှာတော့ယူချင်းဘလို့မှမတက်နိုင်တော့ဘဲနဲ့ပဲ Champion K ဒါ trade သွားပါသေးတယ်Azuri နဲ့လောက်ကြီးကေးရနေတာတော့နည်းတော့တစ်ဖက်ကပြဿနာတော့တက်လာနေတယ်လေဂိမ်းချန်ပီယံဖြစ်တဲ့လက်ရောက်ပဲသူတို့လေဂိမ်းရပင်တော့သွားတာဒါပေမဲ့ဆန်နာတော့ဘိန်းကပြခွဲနိုင်ဆိုတာရှိတယ်ဆိုတော့ဆက်နည်းနည်းလေးဘိန်းုံတော့ပြဿနာနည်းတစ်ချက်တော့ကြီးမှတော့ရမယ်ပေါ့နော်ပြေးပြီးတော့စတန်တော့ပေးရတယ်ဗျမလာရင်မကြိုးစားတယ် Ragnarok လည်းအသက်တော်ကြာကြီးရှင်မဲ့ပုံစံမှတော့မရှိဘူးအဲ့တော့ချက်တယောက်ကတော့ပြန်ပြီးတော့ပဲကြာသွားရင် Ace Lee ကောင်းတိုးလို့တော့မရဟိုမှာလည်းစန်နာနဲ့ပြဿနာတွေတော့တက်နေပြီဝင်ရောက်တော့ပြန်ပြီးပေးရတယ်ဆိုမှရန်ပေါ်မှာနောက်ကနေဘက်ကအောက်တောင်းဆောင်ပေးဖို့ကြိုးစားမလွယ်တော့မလွယ်သေးဘူး Ultra မှာထက်ချလာရင်းနဲ့ပဲဒီဘက်ကနေပြီးတော့ Azuri Direct K ထပ်ပြီးတော့ပြခွဲအောင်ပဲ Ace Lee ကိုဒါပေမဲ့ Ace Lee တော်တော်လေးကမာပေးထားနိုင်သေးရဲ့အရင်တော့လွယ်ပါတော့မဟုတ်ဘူးဆိုတော့တန်ရန်ဒီ damage output တွေပူပေါင်းပြီးပါဝင်ပြီးဖို့ကြိုးစားနေရင်းနဲ့ပဲဒီဘက်က Azuri Direct K ထပ်ပြီးပိုင်ဆိုင်သွားရင်းနဲ့ပဲ Fervent Esports RKE ကိုတော့လုံးဝရိုက်ခွဲပြနေတဲ့နောက်ဆုံးမှာ Quadra K ရမှာလားတစ်ချက်တော့ကြည့်ရမယ်ဆိုတော့လုံးဝ Quadra K by Azuri that Azuri Barolina ကတော့ performance တော့တောင်းလျှောက်တော့ပြနေပြီဗျကဲ battery play ကိုတစ်ချက်ကြည့်ပဲဆိုလို့ရှိရတော့တစ်ဖက်ကတော့ fan wine ကိုတော့ပြေးထိန်မိတာကတော့ Infe ရဲ့ကားလေးနောက်မှာတော့ free hit ကိုပြစ်ခွင့်ရနေတာ Azuri ရဲ့ဘေးscore game မှာရသွားပြီဆိုတေချာပေါ်ပွဲသူ့ fan တော့တန်းစားပြေးမှာ solo chat play ဒီပါသွားတယ်ပြီးဆိုအဲ့ဒါ3 quad ထွက်လို့ရတော့တစ်ဖက်က Rookie Project အနေနဲ့ကဒီပွဲမှာတော်တော်လေးကိုပြဿနာတက်လာနေတယ်အဓိကတော့ early game မှာနေနေရနေပြီးတော့တစ်ဖက်က late game champion တွေကို KD ပေးနေတော့ပြောမကောင်းဗျကဲဒီမှာလည်း ultimate ပြေးပြီးဝင်သွားပြီဆိုရင်တော့ fan boy ဘာမှမသိပဲပြတ်တော့ပြတ်သွားပြီဗျဒါ break ကိုတော့ရောက်တော့ယူသွားသေးရဲ့ဆိုရင်တော့မခွေတွေးတော့တော်တော်နေသွားပြီပြန်ပြီးတော့ forward ထားသေးတယ် Azuri free လေးရဖို့ကြိုးစားကြတယ်အရင်တော့လွယ်မှာတော့မဟုတ်ဘူးဗျမကိုင်း final ပြန်ပြီးကြားလိုက်ပြီး Duran Control လုံးဝကြောက်သွားတယ် Azuri တော့ကတော့ call like ထပ်ပြီးတော့သူ့နဲ့ Direct K ရပါလားဆိုပြီးပဲကွင့်နေတဲ့ Champion K ကိုတော့ဒါတွေးနေနေလေးနဲ့ပဲ live ကိုစားတုံသွားရင်းနဲ့ပဲ Champion K 80 for the 8ဆယ်ကောင်တော့ကွာချမှုတွေရှိနေပြီဗျ။နောက်ဘောကလည်းတဖြည်းဖြည်းနဲ့ကွာလာတာတော့7 minute time တစ်ခုမှ 8k လောက်ထိကိုတာနေပြီဗျ။ဆိုတော့တစ်ဖက်ကယူချင်းအနေနဲ့ကတော့ Melee T2 ကို4ယောက်1ယောက်နေတာတဘလို့မှ defend လုပ်တော့မရဘူး။တစ်ဖက် Anche ဂျူးရလှတော့လှပဲမဲ့လည်းတစ်ဖက်ကတော့ Azuri အနေနဲ့ပြေးပြီးတော့ပြစ်ပေးဖို့ဆိုတာမလိုဒါပေမဲ့လည်းပုံ damage ကတော်တော်လေးကိုနားတယ် DND နဲ့တောက်ချောက်ကိုဘုံနေတော့ like ကျဲနေနေထားမှာတော့တစ်ဖက်က fan boy တော်တော်နားတယ်ဗျ။သူတို့အနေနဲ့တော့ဒါခမပွိုင်လေးတော့ပြန်ပြီးတော့ Rocky Project ရှာနေရဆိုပေမဲ့လည်းပဲ
ဒါဆန္ဒချိန်တော့ရောက်ပါမလားဆိုတော့မေးခွန်းတွေတော့မေးကြရရှိလာပြီဒါကျွန်တော် mention ခဲ့သလိုမျိုးပဲဒီဘက်က Fervent Esports အနေနဲ့ရတယ် League Champion တွေက Mega မှာတော်တော်လေး item တွေများနေပြီးတော့ပဲ Azuri လို Champion မျိုးခုနကလည်း Quarter Key လောက်ပေးလိုက်ရတာဆိုတော့ itemization ဘိုင်းကတော့တော်တော်လေးတော့ Rocky Project တော့တာနေပြီပေါ့နော်အဲ့တော့ network တွေရရှင်ကြီးမယ်ဆိုလို့ရှိရင်ဟိုဘောင်လင်နာချင်း4000လောက်ကွာဟနေအနေထားမှာတော့ခမပွဲကတော့အရင်ယူလို့လွယ်မှာမဟုတ်ဆိုခုနကလိုမျိုးစနာရဲ့ smoke နဲ့ roaming gang လေးလိုက်လို့တဲ့အပိုင်းကတော့တော်တော်လေးကောင်းအောင်ပဲပေါ့နော်အဲ့တော့မှ Aki fan wine နဲ့သူထပ်ပြီးပါလာတော့နောက်ထပ်ချောင်းပေါ့နော် Black Cleaver ငါးချောင်းပေါ့နော်တပတ်ကလည်းရှင်တို့ဘာလို့ Edge of the Night တွေပါလာပြီဆိုပေမဲ့လေဒီကအဲ့ဒီပြောနေနေဗတ်တယ်လေးတော့တစ်ချက်တော့ဖြစ်ချင်တယ်ယူချင်းပြေးတော့ကြည်ပေးတာတော့တစ်ဖက်က fan wine တွေလည်းထပ်ပြီးတော့ပဲ down သွားပြမယ်ရန်ဖို့မှလည်းနည်းနည်းကြုံနေတဲ့အနေထားမှာတစ်ဖက်က၄ယောက်တစ်ယောက်ပြေးပြီးတော့ပဲ T2 တော့ try ညီနေတဲ့အနေထားမှာပြေးပြီးတော့ပဲကုတ်တယ်ဘယ်လိုပဲအဲ့ချက် bola strike နဲ့ပြေးပြီးတော့ပဲ root ပေးထားတယ်ဗျာတော်ကောင်းတယ်ဗောနော်ဒီပစိန်၅ချောင်းနဲ့တော့ဒါ Fervent Esports ရိုက်ခွဲဖို့ကြိုးစားနေရဆိုပေမဲ့အရင်တော့လွယ်နေတဲ့အနေထားတော့မဟုတ်ဘူးဗျဒန်နီဒမ်မီအောက်ပို့တွေတော့ shot ပေးဖို့ကြိုးစားနေရင်းနေပဲသူတို့နဲ့ Mega Turret တွေကိုပါဒါလူချင်းတက်မစစ်ဒန်နီဘုံနဲ့ချုံဝိုင်းတွင်နေတာ Hero Ultra ပြန်ချလာမယ်ကြက်နဲ့ Rock နဲ့တိတ်ပြီးတိတ်ခဲလုံးပါတော့မဟုတ်ဗျဒါက Ashley ဒမ်မီအောက်ပို့ပေးဖို့ကြိုးစားနေတယ် Azuri Free Kick အောင်အကုန်လုံးကြောက်အောင်များနေပြီသူနဲ့ Double Kick မှာထပ်ပြီးတော့ပိုင်ဆိုင်နေရင်းနေပဲယူချင်းကထပ်ပြီးပြခွဲနေတယ်ဆိုပေမဲ့မလွယ်တော့မလွယ်ဘူးဗျဒီကတော့ဘုံနဲ့Hero Android ဘိတ်လိုက်တာဗောနော် Hero Android နဲ့ပုံနဲ့တွဲတော့တော်တော်လေးကိုတာတယ်ဘေးနားမှာ Hammer ကြီးပိုင်းနဲ့တော့ Mega Turret ကိုတော်တော်လေးကို defend နေတာပြေးတော့ဂျူးတာ3 man နောက်မှာတော့တွက်ကကွင်းတော့ပါလို့တော့ရိုက်ခွဲဖို့တော့ပြေတယ်ကိုစီနေနဲ့လေ Haymaker လေးနဲ့တောင်းခံထားပေမဲ့အဲ့လောက်ကြီးမလွယ် Stop Blood တစ်ချက်နားတော့တိတ်တော့မနာဘူးဗျဒါပေမဲ့လေဘက်က Azuri ရှိနေတဲ့အနေထားမှာသူအနေနဲ့ပြန်ပြီးတော့ပဲ lane control လေးပြန်ယူတာကောင်းမယ်ဗျပစိန်၅ချောင်းနဲ့ဘတ်ဆိုပြီးသူတို့အနေနဲ့ဒါရိုက်ခွဲချင်တဲ့အနေထားပဲပေါ့နော်အဲ့တော့ဘာဖြစ်ပါကျောင်းအနေနဲ့ဒီထပ်ပြီးပါလာတာယူချင်းနေနဲ့ A shot night ပါထပ်ပြီးပါလာပြီပြီးတော့ရန်ဖို့မှာနေ solar recharge plate နဲ့တူပဲနောက်ထပ် item လည်းထပ်ပြီးပါလာပြီဆိုတော့ AC ကိုရိုင်းကနည်းနည်းလေးတန်ကီလုပ်ပေးနိုင်တယ်လို့မျိုးပဲဒါကြက်ကလည်းပဲနည်းနည်းလေးတန်ကီတော့သွားနိုင်နေသေးရပေါ့နော်ဒါပေမဲ့ quick ကပေးနေတဲ့ damage output ကလုံးဝကိုဒီ RKE fan wine တော့ကတော့ဘယ်လိုပြောရမလဲဟိုအရန်နေကောင်းနေဗော even နေကောင်းနေဗောနော်နေကောင်းနေဆိုရင်ဒီထားမှာသူတို့ Baronecha buff ကိုတဲပြီး try နေကြက် block နောက်ပို့ပြီးသူပြေးနေရပြန်ပြီဗျလုံးဝပြေးနေရတဲ့အနေထားမှာ fan wine ကထပ်ပြီးတော့မေးဦးမယ်နောက်ပိုင်းမဂါရီ fan ဖို့ထပ်ပြီးကြလာတဲ့အနေထားမှာကြက်ပါထပ်ပြီးတော့ down champion king တော့ root ကလုံးဝ right time ပဲဗျနောက်ကနေ ultimate မပြေးပြီးပေးနေရင်းနေပဲကိုစီရဲ့ damage အောက်ဖို့ကြားမှာတော့ထပ်ပြီးကြမှာတော့ယူချင်းပဲဖြစ်သွားခဲ့ပြီအဲ့တော့ဘလုံးမလုံးလို့မရတဲ့အဆုံးမှာ Ashley အနေနဲ့လဲဒါ control ခံဖို့များနေဆိုမှသူ့အနေနဲ့ကတော့ flash မဟုတ်ပဲနဲ့ပဲဒီတိုင်းလေးတော့ဒါပြေးသွားသေးတယ်ဗျနောက်ဆုံးမှာမေလေးကမကထားရကတော့ပြီးတော့ပေးလိုက်ရပါသေးတယ်ကဲဆိုတော့ဒီဘက်က Fervent Esports အနေနဲ့ Mega ထလေးလေးပေါက်သွားဒီဘက်ကလည်း Rookie Project နေတဲ့လေးဘလုံးမ defend လို့မရရင်ဒီဒါပေါ့ Legendary Kill by Azuri နတ်ဆက်ကိုတဲပြီးတော့ပြက်ခွဲနေရင်းနဲ့ Fervent Esports next stage ဖြစ်တဲ့ကျွန်တော်တို့ဒါ lower bracket final မှာတော့ YG နဲ့တော့ထိတ်တိုက်တော့တွေ့တော့မယ်ပေါ့နော်ဟုတ်တယ်တော့စိန်၅ချောင်းနဲ့လုံးဝကြီးပါဘောနော်အကောင်းမှတော့ပြန်ပြီးတော့ပဲစော်ကားစားသွားနိုင်တယ်တို့ Rookie Project ဖြစ်ပါတယ်ကဲတော့ဘာဖြစ်ပါကျွန်တော်တို့ 2C ဆို result တစ်ခုနဲ့ပဲ Fervent Esports တွေ Rocky Project ကိုနိုင်ရရှိသွားနေပဲမနှက်ဖြန် final နှစ်ခုရှိမယ် grand final နဲ့ကျွန်တော်တို့ lower bracket final ကတော့ကျွန်တော် best of 5ပွဲစဉ်ဖြစ်ပြီးတော့ပဲကျွန်တော်တို့ grand final ကတော့ best of 7ပါဗျကျွန်တော်တို့ grand final မှာတော့ကျွန်တော်မိမ့်ထိုင်ဆောင်နေတာတော့ Atlas Esports ပေါ့နော်ကျွန်တော် pool result လေးကိုတစ်ချက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါကွေရယ်အဇူရီလေးမှာချန်ပီယံခေးရနေရသွားတဲ့ပြဿနာတွေစလာပဲကိုစီကဒီဘက်တော့သူဘာမှတော့တိတ်ပြီးမလုပ်သူအပေါ်နဲ့အောက်မှာပေါ့နော်ပတ်ပြီးတော့ဒါနည်းနည်းလေးကြောပါနေလို့ချေးနေတယ်ဗောနော်တယောက်တည်းချေးလင်းပြီးတော့လေ Azuri အနေနဲ့လည်းအဓိကကတော့ free hit ပြစ်ခွင့်ရတယ်လို့ Rookie Project ဘက်က pick ကနည်းနည်းလေး risky ဖြစ်သွားတယ်ဗောနော်လုံးဝ AB damage မပါတဲ့အနေအထားတစ်ခုမှာတစ်ဖက်က DND ရဲ့ AB damage ကိုသူတို့ fighter ၄កောင်နေတယ်ကောင်းကောင်းကြီးခံစားပြီးတော့လေ Azuri က free hit တွေရတယ် Island နဲ့တော်တော်လေးဖတ်သွားတဲ့ပြင် quadra gate တွေပါရင်လည်းဆိုတော့ Rookie Project ဘက်ကဒီ game နဲ့မှ2ကိုလည်းဆက်ပြီးရှုံးပေးလိုက်ရတယ်ဗျာဘလုံးမတော့မတက်နိုင်လောက်ဘူးဗောနော်အဲ့တော့စနာရဲ့အချိန်ကလည်းမရောက်ရှိလို့တော့သူတို့အနေနဲ့ပွင့်နေပြော front line ကိုတိုးပြီးလို့ရတာမှန်တယ်ဆိုမှ back line မှာတကယ်တော့ဝင်အင်းခံရတဲ့အခါမှာဘယ်သူကပြန်ကြည့်ပေးမလဲဘယ်သူကပြန်ပြီး control နဲ့လုပ်ပေးမလဲဆိုတော့အဖြေကိုရှာမရဖြစ်သွားတယ်ဗျဟုတ်တယ်တစ်ဖက်က in pay ကိုကြည့်လိုက်မယ်ဆိုသူတောက်လျှောက်ဒါ Azuri တို့ Diani တို့ဝင်အင်းခံတဲ့အချိန်မှာပြန်ပြီး control နဲ့လုပ်ပေးနိုင်တယ်ဗောနော်သူ့ရဲ့ Juran နဲ့နောက်ဆုံးကြက်ကဝင်အင်းနေအောင်မှပဲတစ်ချက်သူတို့အနေနဲ့ဒါ Diani ကိုရိုင်းကလည်းသူ့ရဲ့ဘုံနဲ့ပြေးလို့ရတယ်လို့မျိုးပဲ Azuri မှာလည်း final hero ဖွင့် invis လေးရှိနေသေးရဆိုတော့ကိုလည်း care တော့လုပ်နိုင်သေးတယ်ဆိုပေမဲ့တစ်ဖက်က RKE ရဲ့ draft ကို Rocky Project draft ကိုပြကြည့်မယ်ဆိုအဲ့လိုမျိုးလုံးနိုင်စွမ်းနေပြီးလို့ရှိရင်ဒါ balan ကိုပြန်ပြီး control ပေးမဲ့ champion မျိုးတွေမရှိဘူးဒါပေမဲ့ output တွေများတယ်ပြီးမှန်တယ်ဒါပေမဲ့ balan control လုပ်
ခံရတဲ့အချိန်မှာပြန်ပြီးတော့ကြီးဖို့မရှိတဲ့ခါကျတော့ဘလို့မှဘတ်တွေကိုဆိုင်လို့မရတော့တာပြီးတော့လေရန်ဖူမှာကြက်ကြက်တို့ရဲ့ attack speed တွေကိုတစ်ဖက်ကကောင်တာဝါတာ infail ကတော့ frozen head လေးနဲ့ကောင်တာဝါတယ်ကောင်းနေရတယ်နော်လုံးဝကောင်တာ item တစ်ခုနဲ့ပဲတစ်ဖက်က rookie project ဘက်ကိုကောင်းကောင်းမွန်မွန်နိုင်ယူသွားခဲ့ဆိုတော့မနေ့ပြန်ပွဲစဉ်နေကျွန်တော် lower bracket final နဲ့ grand final တွေကိုကျွန်တော်တို့ viewer နေလာပြီးတော့စောင့်ကြည့်ပေးကြဖို့လည်းကျွန်တော်ပြောချင်ပါတယ်ဗျFervent Esports နဲ့ကျွန်တော်တို့ Yangon Galacticos တို့နဲ့ဒါ Best of 5 ပွဲစဉ်တစ်ခုဒါ Lower Bracket Final တစ်ခုရှိမယ်အဲ့တော့ Upper Bracket Final ကနေပြီးတော့ Grand Final မှာသူတို့အနေနဲ့ဒါ Lower Bracket Final ကနေတက်ရှိလာမယ်တင်ကိုမဲထိုင်ဆောင်နေ Atlas Esports ဒီနေ့မှာတော့ Yangon Galacticos ကိုဒါလှလှပပလေးပဲအနိုင်ရရှိသွားတယ်ဆိုတော့ဘာတွေများဆက်ဖြစ်မလဲကျွန်တော်တို့ရဲ့ဒါ Prodigies of Immortal ပွဲစဉ်ကြီးကတော့လုံးဝတော့ဟီတော့တက်နေပြီပေါ့နော်မနေ့ပြန်တော့နောက်ဆုံးပွဲနောက်ဆုံးနေ့ဖြစ်လာတော့မယ်အဲ့တော့ဒီနေ့ကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ Fervent Esports ကိုကြည့်လိုက်ဒါသူတို့ရဲ့ playing style လုံးဝတက်ရက်တယ်တည်တတ်တယ်ဒါလုံးဝအမှားမရှိဘူးစော်ကားပြသွားနိုင်တယ်ဆိုတော့မနေ့ပြန် YG နဲ့တွေ့ရတော့မှာကျွန်တော်တို့ YG နဲ့ဒီ Atlas Esports နဲ့ပထမဆုံးဆော့သွားတဲ့ပွဲစဉ်လေးကိုပြန်ပြီးတော့တုံးသက်ကြည့်ရမယ်ဆိုလို့ရှိရင်လည်းပဲဒါပြီးတော့လေကျွန်တော် Fervent Esports ကိုဆက်ကြည့်မှဆိုရင်ကသူတို့လုံးဝကိုလောက်ပြသွားတာ Falcon လည်းမြန်မာဘက်ကအကောင်းဆုံးအသင်းတွေကိုဆိုတဲ့အသင်းတွေကိုသူရိုက်ပြသွားတယ်เนาะဘက်ကလည်း Falcon တော့ 2C ဘာလဲ Rookie Project ကိုလည်း 2C ဆိုတဲ့ result နဲ့ပြနောက်ဆုံးမှာတော့နောက်နေ့မှာYangon Galacticos နဲ့တွေ့မှာအဲ့မှာရောသူတို့ဘယ်လောက်ထိစော့ပြနိုင်မလဲတစ်ဖက်ကလည်း YG ဆိုတဲ့အသင်းမျိုးကလည်းနည်းနည်းရတာမဟုတ်သူတို့အနေနဲ့ကတစ်ဖက်က Atlas Esports အနေနဲ့ 3 versus 3-1 ဆိုတဲ့အနေထားနဲ့ပဲသူတို့ lower bracket ပိုင်းတွေကိုဆင်းခဲ့ရပါမယ်လေသူတို့အနေနဲ့ potential ရှိလို့ upper bracket ကိုရောက်တာဗျာအဲ့တော့ Atlas Esports အနေနဲ့လေဒါလုံးဝကိုရှုံးပွဲမရှိ group stage ရဲ့ winner ပြီးလို့ရှိရင် upper bracket မှာဒါတွေးသမျှတင်းတွေအကုန်လုံးရိုက်ချပြီးတော့ပဲဝင်နေပြောရလို့ရှိရင်တော့ grand final ဆိုတဲ့ stage တစ်ခုမှာတော့ဒါစောက်နေပြီပေါ့နော် Yangon Galacticos နဲ့ Fervent Esports ပွဲကြီးပွဲကောင်းမလဲဖြတ်ဘယ်အသင်းအများ grand final ကိုတက်ရှိသွားမလဲ Philippines အသင်းဖြစ်ပြီး Philippines အသင်းမဲ့ထပ်ပြီးတော့တက်ရောက်သွားပြီးတော့ Philippines ဒါပြီးပဲဖြစ်မလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့မြန်မာအသင်းဖြစ်တဲ့ Yangon Galacticos grand final ကိုပဲတက်ရှိပြီးတော့ပဲAtlas Esports ပါထပ်ပြီးတော့အနိုင်ရရှိသွားမလားဆိုတာကိုတော့ကျွန်တော်တို့မနေ့ပြန်မှာစောင့်ကြည့်ပေးကြပါဦးကျွန်တော်တို့မနေ့ပြန်ကြားလို့ရှိရင် Lower Bracket Final နဲ့ Grand Final နဲ့အတူတူကျွန်တော်တို့ပြန်လာခဲ့ပါဦးမယ်ဗျ